အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်ဖတ်ပြချင်တဲ့ဝတ္ထုတွေကတော့ဆရာကြီးရှူတောင်ရေးသားထားတဲ့လမ်းနဲ့တွဲဆိုတဲ့ဝတ္ထုကိုအခန်းစာအနေနဲ့ဖတ်ပြပြီးတော့မှဖြစ်ပါတယ်ခင်ဗျာလမ်းနဲ့တွဲပထမပိုင်းအခန်း1မြန်မာတက်ဂရိတ်1292ခုနေယုံလာဆန်း9ရက်နေ့ညစင်နိုင်ကျော်အချိန်ခန့်တွင်ရန်ကုန်မြို့ချာကြီလမ်းယခုကိုမင်းကိုချင်းလမ်းနှင့်ပောင်တရီလန်းယခုတမစီတီလန်းတောင်ရှိညောင်ပင်ကြီးဤအောက်၌ညီကိုနှစ်ယောက်တို့သည်တယောက်နှင့်တယောက်ခွဲခွာရတော်မူနေမျိုးဖြင့်ဝါနေစွာသောမျက်နှာထားနှင့်နှုတ်ဆက်လျက်ရှိကြလေ၎င်းတို့မှာပင်စင်ငိမ့်စာအရေးပိုင်ဥကြုံတို့နှင့်မင်းကြော်ကြီးတော်တန်းတင်တို့၏သားများဖြစ်ကြ၍အမိမာခင်မောင်ကြီးနှင့်ခင်မောင်ကလေးဟု၍ခေါ်တွင်ကြလေရာနှစ်ဦးစလုံးတို့မှာခေါ်လေကြောင်းသားများဖြစ်ကြလေသည်ခင်မောင်ကြီးမှာမိခင်၏အချစ်တော်ဖြစ်၍ခင်မောင်ကလေးမှာဖခင်၏အချစ်တော်ဖြစ်လျာမိဘနှစ်ပါးတို့သည်တားနှင့်အကြောင်းနှင့်ဆက်လင်း၍ဂုံတုဂုံမြိုင်တဘောထားလျက်တားငယ်ခင်မောင်ကလေးကဆယ်တန်းဆာမီပွဲ၌စကောလာရှစ်နှင့်အောင်မြင်သောအခါတွင်ဖခင်ဖြစ်သူသည်မိမိ၏အချစ်တော်တားငယ်အားမြောက်စာချီးမွမ်းခြင်းပြုယုံများမကမိခင်၏အချစ်တော်ခင်မောင်ကြီးအားလည်းဘောတော်ကြီးဟုသောအမည်ဖြင့်လှောင်ပြောင်ခုံငင်ခြင်းပြုခဲ့လေ၏ရင်ခဲတို့ပြုတ်ခြင်းအဖြစ်အကိုဖြစ်သူခင်မောင်ကြီးမှာအကြီးဖြစ်သည့်လျောက်ရှက်လဲရှက်ခံလဲမခံခြင်းရှိနေရသည့်အတွင်းစီနီယာအာရေးဆာမေးပွဲ၌ကြရှုံးပြန်ခဲ့လျာကျောင်းနေနောက်ကြသည့်အတွက်ကြောင့်တဒန်းများအောက်ကြလက်ရှိသောခင်မောင်ကလေးသည်ခင်မောင်ကြီးကိုမှီ၍လာလေ၏ထိုအခါဖခင်ဦးကျော်တွင်သည်မိမိအချစ်တော်သားအတွက်ကြောင့်ဝမ်းမြောက်ဒီရတကြောင်ခင်မောင်ကြီးအားတီးမခံခြင်းသောစိတ်ဖြစ်ပေါ်လာစေခြင်းအဖြစ်ပညာကိုကြိုးစားစေလိုသည့်သောကြောင့်ယခင်ခသက်ပင်ဖိနှဲ့၍တဘဘောတော်ကြီးဟုသောအမည်နှစင်းဖြင့်မှဲ့ခေါ်ပြန်လေ၏အချို့သောမိဘတို့သည်တာသမီတို့အားရှက်လောက်နာလောက်သောအမည်မျိုးနှင့်မှဲ့ခေါ်ခြင်းအဖြစ်၎င်းတို့၌မခံခြင်းသောတဘောဖြစ်ပေါ်လာပြီးလင်ရှေးကထက်သို့၍ပညာကိုကြိုးစားလိမ့်မည်ဟု၍ယုံကြည်တတ်ကြသည်ဖြစ်ရာထိုကဲ့သို့မှဲ့ခေါ်ခြင်းအဖြစ်သားသမီးတို့၏စိတ်၌မိများလောက်ထိခိုက်နာခြင်းကြောင့်၎င်းမိမိတို့ဘော၌လည်းမိများလောက်အကြင်ညိုလျော့ပေါ့သွားစေသည့်ကြောင့်၎င်းမဆင်ခြင်မိကြခြင်း။နာကြီးအောင်မှဲ့ခေါ်ခြင်းအဖြစ်အကျင်သားသမီးသည်ပညာကိုတိုး၍ကြိုးစားမိမကြိုးစားမိကိုအမှန်မဆိုနိုင်ကြတော့လေ။မိဘဘော၌အကြင်ညိုပြည့်စင်မိကြောင်းမူကားအမှန်ဆိုနိုင်သည်ဖြစ်ရာမိဘတို့ဟာသားသမီးတို့ကကြည်ညိုခြင်းသည်အရေးကြီးဆုံးသောအချင်းရာတစ်ခုဖြစ်စေသောကြောင့်မိတို့သောအကျိုးကျေးဇူးနှင့်မျှလဲလှယ်ခြင်းကမထင်ခဲ့ကြချေခင်မောင်ကလေးမှမူတဘောထားသေးတင်သောအချို့ညီငယ်များကဲ့သို့ညံ့နလိုအားရထောင်လွှားတတ်ကြခြင်းမရှိဘဲမိမိအားချင်းမြမြောက်စားခြင်းကိုပင်အခုအတွက်အာသုံအာနာဖြစ်လျက်ခင်မောင်ကြီးအားတပည့်ဘောတော်ဟုသောမည်ဖြင့်မှဲ့ထားခြင်းကိုဖခင်ဖြစ်သည့်အတွက်ကြောင့်ထုတ်ဖော်ကန့်ကွက်ခြင်းမပြုဝင့်စေကမူဖခင်ကခေါ်ဘောတော်ခံများ၌အားရဝမ်းသာရေမောခြင်းမပြုဘဲခံရသူကံရကရှင်ကိုယ်တိုင်ထက်ပင်မျက်နာညှို့ငယ်စွာရှိနေသက်ချေသည်တနေ့တနင်္ဂနွေညကိုနှောက်တို့သည်အခြားသောကောလိပ်ကျောင်းသားများနှင့်အတူပျော်ပွဲစွာထွက်ကြရာတွင်လူငယ်တို့ဘာဝတောက်စားမှုရခြင်းကိုမီဖဲကစားခြင်းစသောပျော်ရွှင်မှုတို့ကိုတစ်ပင်ရိတ်ကောင်းကောင်း၌ခံစားလဲရှိကြစဉ်ဖခင်ဦးကျော်တွန်းသည်မင်းကတော်ကြီးတော်တန်းတင်လေနာယောဂအပြင်းဖန်တစ်ဖြစ်သားများကိုခေါ်ရင်မော်တော်ကားဖြင့်လိုက်သွားသည်နှင့်ပတ်ပင်းမှတွေ့မြင်ရလေ၏ကျောင်းသားများသည်လှုပ်လှက်သောတောစခန်းဖြစ်သည့်လျောက်ဘီယာပလင်းများကိုနဘေး၌ထောင်ကပျော်ရွှင်စွာဖဲကစားလက်ရှိကြ၍အချို့မှလည်းတယောမတလင်းစတဲ့သူရိယာတို့ကိုဒီသူကဒီအတန်ကုန်လှုပ်သူကလို့ကသူကကခုံသူကခုံစူညံစွာရှိနေကြသည်ဖြစ်သောကြောင့်ဥကြုံတွင်မော်တော်ကဆက်ရောက်လာခြင်းကိုမိသူကားများတတိမပြုမိကြတို့ဖြစ်၍ခင်မောင်ကြီးသည်ကိုမီဝိုင်းတွင်ခုနှစ်ချွန်းထိုး၍ဖြစ်နေသောကြောင့်ဖဲကိုပုတ်၍အကြောက်ကြည့်နေစဉ်ခင်မောင်ကလေးကဘီယာခွက်ကိုကန်ကာအကူဤနှောက်မှပိုး၍ကြည့်နေစဉ်တွင်ဖခင်ဦးကျော်တွန်းဆိုက်ရောက်တော်လည်။ကျောင်းသားများသည်တီးမုံနေသူများကအချက်ပေးလက်ဒီတွင်မှဖဲဝိုင်းမှမော်ကြည့်ကြ၍ခင်မောင်ကြီးတို့၏ဖခင်ဖြစ်ကြောင်းသိကြသည်နှင့်ချက်တည်တည်လည်းရှက်ကြောက်သောမျက်နှာသားများနှင့်ဥကောင်းချကာရှိနေကြလေရာဥကြုံတွင်သားသမီးများ၏အပြစ်ကျူးလွန်ခြင်းကိုတီးခံတတ်သောဝါဒနာမရှိသည့်အဖိုးကြီးတစ်ယောက်ဖြစ်သည့်တိုင်းတားနှောက်တို့ဟာဒေါရကြီးစွာနှင့်ချိန်မောင်းရည်ရွတ်လေ၏စင်စစ်အားဖြင့်ဥကြုံတွင်မိမိ၏အချစ်တော်ဖြစ်သောတားငယ်ခင်မောင်ကလေးကိုပုံမို၍မိသွန်ချိန်မောင်းခြင်းပြုတည်မှန်တော်လဲဖခင်ဘော၌မချိနှက်ခြင်းအရင်းငယ်ရှိသောခင်မောင်ကြီးကပုံမို၍စိတ်နာဟန်ရှိခြင်း၏
ခေမောင်ကလေးကမိမိပြုမိသောအပြစ်ကိုချက်ချင်းပင်ဝန်ခံ၍သူ့အရက်တောက်စားခြင်းနှင့်လောင်ကစားခြင်းသည်ဟုသောမကောင်းမှုများကိုဖခင်ထံအသက်သက်ဆုံးရှောင်ကြည်တော့ပါမည်ဖြစ်ကြောင်းနှင့်ပြင်းညင်ပေးလျာခေမောင်ကြီးကမူမျက်နှာထားတုံးတုံးမုံမုံနှင့်ဦးကောင်းချကအန်ကျိလက်ရှိလေ၏နေအိမ်တို့ရောက်ကြတော့ကဦးကျော်တွန်းသည်မင်းရော်ကြီး၏လေနာရောဂါသက်သာသည်နှင့်တပြန်နှင့်တားနှောက်တို့၏ဖြစ်ပျက်ကိုတိုင်
ကျွန်တော်တို့ရဲ့ပြောပါတဲ့ချင်းရောက်တွင်အထိုင်လျောက်ပြောပါထိုင်ကြောင်းတသက်ပလုံးဖုံးကြီးစိတ်တဘောရှိစေဖို့မှမျော်လင့်ထိုင်ကြောင်းများနဲ့ခုခံပြောဆိုလျာ ဦးကျော်တုံးဒီမိခင်ဖြစ်စီတီအတွက်ကြောင့်တာကြီးဖြစ်စီတော်မြင့်ကြောင်းများနဲ့တာရောအမိပါနှစ်ယောက်လုံးစုဖို့ချိန်မောင်းလေထိုညနိုင်လူကြီးများအိပ်ပြိုတင်တဲ့တပြန်နဲ့ခင်မောင်ကြီးဒီမိမိဝတ်စားများကိုတရေအိတ်တလုံးနဲ့ထဲ၍မိခင်ကတင်ချင်ရင်မှကတော့ပြီလင်ညီခင်မောင်လေးကိုနှိုး၍အိမ်မဆင်းလာခဲ့ကြလေညောင်ပင်ကြီးအောက်သို့ရောက်ကြတော့ကဂိုင်းဒီနေရာကငါညီနေပြီတော့ကျွန်တော်သားပြစီကိုကိုရေ လူကြီးဆိုတာစိတ်ဆိုးတဲ့ခါဆူတာပူတာပေါ့တော်ပြီးငါကြီးတညနေလုံးကစဉ်းစားပြီးမင်းမသားနဲ့တော့အဖို့ပဲဘေးနဲ့ွယ်လူကိုတပါဘောတော်ကြီးလို့လဲခေါ်သေးရဲ့တငယ်ချင်းတွေရှိမှလူပြိုကြီးဖားဖားဖြစ်မှခွေးချင်းတို့လိုချင်းသေးရဲ့တော်ရဲ့လာွယ်ကိုကိုကိုတလောက်မချင်းပါဘူးကိုကိုကျွန်တော်ကိုချင်းတာပါကိုကိုရဲ့မင်းကိုတော့ချစ်လို့ချင်းတာွယ်မင်းခံနိုင်တယ်ငါလဲမင်းမင်းချင်းနေခံနိုင်တာပေါ့ ကျွန်တော်တို့မင်းမင်းချင်းနေလဲခနိုင်ပါတယ်ကိုကိုရဲ့မှန်တယ်ငါလဲယုံကြည်တယ်သို့တော့မင်းစိတ်နဲ့ငါစိတ်နဲ့မတူဘူးညီရဲ့မင်းတို့တဘောကောင်းတဲ့လူတို့အရှာသားပဲငါလဲဝင်ခံပါတယ်ငါကတော့ကြွတယ်ဆူဆူဆက်တယ်ဆူဆူငါညီလူတို့တီးမခနိုင်ဘူးကွယ်ချီးမွမ်းပါတယ်ငါညီရဲ့နှုတ်ပေမဲ့ကိုပရိသတ်တွေစိတ်နဲ့ကိုလာကြတာမို့အတုခိုးဖို့တော့မသက်နိုင်ဘူးငါညီရဲ့ ခေမောင်ကလေးမှာဆူဆူပေါင်းမှညီကိုနှောက်ထဲရှိကြသည့်နဲ့အကူထွက်၍သွားခဲ့လင်းတယောက်ထဲကျရင်ခဲ့မိရေးကိုမျှော်တွေးမိသည်ဖြစ်မျက်ရည်မစင်နိုင်အောင်ရှိနေလေ။ညီငယ်သည်မိမိမျက်နာရသည့်အတွက်အကူပေါ်၌ဘေခါမျှကြွားဝါချင်းအသားယူခြင်းမရှိခဲ့သည့်ဖြစ်ရာအကူဖြစ်သူကလည်းမျက်နာရတော့ညီငယ်ပေါ်၌ဘေခါမျှမနာလိုဝင်လို့ချင်းမရှိခဲ့ဘူးသည့်ဖြစ်ရာကစင်စစ်ကျင်နာချစ်ခင်ချင်းရှိကြသောညီ
ကွယ်အခုမကွယ်လင့်လေနောက်တနည်းနည်းတော့ကွယ်ကြမယ်မဟုတ်လားညီရဲ့ကြောင်းသွားလဲတူတူလေတော့ပတ်တော့လဲတူတူအဲ့သူစားတို့နေခဲ့ကြတဲ့ဖြင့်ဘယ်တော့မှရန်ခိုက်ဒေါရမဖြစ်ခဲ့ဘူးတဲ့ညီကိုမို့လို့ကျွန်တော်လွမ်းလာတယ်ကိုကိုရဲ့ခင်မောင်ကလေးဒီရှာကြီးတငင်းငိုကြွေးလျာစိတ်တင်းမာလာတော့ခင်မောင်ကြီးပင်လင်ညီငယ်ဤဝမ်းနဲ့ချင်းကိုမြင်ရတဲ့ဖြစ်မျက်ရည်လည်မိလေဤတိတ်ပါငါညီရဲ့တနည်းနည်းတော့တွေ့ကြအောင်ပါဗောဒီလောက်ဝမ်းမနေပါနဲ့ကွယ်နှုတ်ကုကုမှဈေးများဘလောက်ပါသလဲကိုကိုအခုဖြစ်ငွေကလေး3ချက်ရှိပဲပါပါတယ်ကွယ်သို့တော့ကိုကိုလက်စွပ်ရှိတာပဲဒါပေါင်ရမှာဗောဒါဖြစ်ကျွန်တော်လက်စွပ်ပါယူတော့ကိုကိုခင်မောင်ကလေးဒီတယောက်တကွင်းစီလှုပ်ပေးထားသောစိန်စာရန်လက်စွပ်ကိုချွတ်၍ပေးဟာခင်မောင်ကြီးကညင်းပေတော့လဲနောက်ဆုံး၌လက်ခံရလေကိုင်ကိုကိုသွားမယ်ငါညီထိုကညီငယ်တီငိုရှက်တဲ့သွားပါတော့ကိုကိုဒါထက်နေအောင်ဟင်ငါညီမင်းကမိဘစကားကိုနားထောင်နေသားပြီကိုကွယ်ငါကနားမထောင်ပဲတော်လံပုံငန်းတဲ့သားဆိုပါတော့ဂိုင်းလောကမှာမင်းနဲ့ငါနဲ့ဘယ်သူကကြီးပွားသလဲပြန်ကြရအောင်ဒီကနေ့ပနေရလဲအော်သိပြီ1290တခုနေုံလာဆန်ကိုရဲ့ကောင်းပြီဒီကနေ့ကစပြီးနောက်ငါနဲ့တိတိကြားတဲ့ခါမှာမင်းနဲ့ငါနဲ့ဒီနေရာမှာတွေ့ကြမယ်ဒီတခါမှာမင်းနဲ့ငါနဲ့ဘယ်သူကကြီးပွားသလဲရှင်းကြရအောင်ကြားလားဂိုင်းရက်ဆွဲကိုတတိမမေ့ရအောင်ဟောဒီညောင်ပင်ကြီးမှာဓာတ်နဲ့ထစ်ပြီးမှတ်သားထားမယ်ဟိတ်ကြည့်နော်ခင်မောင်ကြီးဒီအိတ်ထဲမှာမောင်းချဓာတ်ကိုထုတ်၍မိမိတို့သွေးဆုံမိနေရက်ကိုညောင်ပင်ကြီးတွင်အောက်ပါတိုင်းရေထွင်းလေ9ရက်3လ1296ခုနှစ်နေုံလဆန်9ရက်နေ့ညနေနေဝင်ရီတောချိန်မှာမင်းနဲ့ငါနဲ့ဒီနေရာမှာတွေ့ကြမယ်ဟုတ်လားကောင်းပါပြီကိုကိုဂိုင်းငါသွားမယ်ဟေ့မမေကိုမင်းကြည့်ပြီးကောင်းအောင်ပြောလိုက်ပါတော့ကွယ်နော်ကောင်းပါပြီကိုကို၎င်းနောက်ခင်မောင်ကြီးဒီခင်မောင်ကလေးလက်နှစ်ဖက်ကိုမမေဤလက်နှစ်ဖက်နဲ့ကင်ကကြစ်ကြစ်ပါအောင်ဆုပ်၍ရမ်းပြီးနောက်တရေအိတ်ကိုပခုံးပေါ်၌ထန်းလျက်ကြည့်မြင်နိုင်ဘက်သို့လျှောက်သွားလျာ
金毛格雷迪，伢也别洗澡，伢老牛皮，伢洗得少点样，尿急了真的一脸衣。金毛基地乌比亚多亚内，水的工皮亚也加洗。哎，伢格雷德库多，谢秀小团圆，他上脑袋里的家伙考虑呀，有意的哪个嘛呢？阿达斯可能的开始，他伢妈掉的，他家伙偏皮了衣。来讲的伢妈的，水的工皮亚不耐，半面杨家的麦丹伊速度，没没超了皮了呀。金毛基地，阿查多高丽江大面内头，阿拉都是内头人员的面对，培养工人都多元，麦丹伊三转参加，羡慕不办家养马，得米伊沙皮单都要开成皮来的。金毛基地，麦丹伊阿弟的包皮，切家的么后背，等个前面一秒变带动车呀，得米伊沙不阿都单要开下成皮来呀，麦丹伊家嘞，咪咪阿叮当叮叮，真是雷鸣虎么妙嘞呗。金毛基地为前辈多，包拿布，羡慕不灵。不勒个话，沙地勒上面片大林，谁见奶奶去开哩？都要对麦丹伊的把那道门的条片地了，咪咪忙哩片些，每间片些么西北嘞，开毛巾的白看呀，来看对上前麦表么老开钱。麦丹伊的开毛巾个面的那的边呢，每间按糯米表哩呀，开毛巾个咪咪嘛加些太内面么后背，老色也面大，为了金片多张。麦诺言大事比邻，咪咪一撇撇个偏表远，可把老家进来，古土古村的保庙内，西坡下出到米撇张，鸡坡里撇些，麦鸡坡里撇些，麦丹伊阿白尼内面，没内面么好张。咪咪鸡坡是铺过来，麦丹伊个苏道面大布大把米张，阿坤卡顶开把邻来，麦丹伊内对手铺庙内铺也是张面内，表示老少爷出到里呀。麦丹伊嘛，晚来不来平内地做账，大事严过面，自家下有没有对面？开忙基地，水的工片是多，但也一个水了，可都都小多的片，我用白面过多来。开忙基地，对谁敢拍嘛？水的工片包罗得远，办培养站，啥地都个会有别人，哪有我看面讲，血口不走皮脑，牛排上单嘛，先多来的哩。阿看呢？阿他把青羊肉撇撇撇地闹，来年看加肉卡准。开芒果里的安逸三明外国奥面比撇的撇，怕看一面那叫不来把那一百多丫头狗压死远。芒果里面奈不来将打开压皮脸，羊狗面窝那边一百多丫头奈一路路赶来心里开里边。明个日到当地嘛，吃了耍到大，开芒果出大的内嘛三月，嘛三奶嘛二奶，他买买的对的心里开的撇呀。开芒果里的谁看看木，妹妹呀，出面那大白月，秒杀开到怕跟五角中国大连，阿土里面表开的蛮多嘞。开芒果段，尽管那家里许多没看过面肉看来。今那在那拉的撇到脚，怕跟他边嘞没看过薄膜月，该有个他表开了伊。五角中里嘞，把他妈那么太么单刀打掉着，一面老谁都敢要，看牙齿的老虎，每顿到底前面就开得地皮呀。明朝到当地乱世军的，大门伢乱世军用好，等你这车阿大爷军力票多，阿要瞧看到皮都弹药，乱世军皮将我对西亚都看来没个。每顿经过来小鱼，你帮伢说对面经常说帮阵拉开到进来面皮家的了。大爷年表哪位搞到自家都皮大林，悄默表示钱表开了伊。到当地干部，咪咪打起托大爷钱嘛，怕跟皮都伊，一些到的包浆表面表呀，表呀下钱皮浆。你是怎么样？特别包多几户多，十数块呀米数片，他看到来来客户经过，阿给农片多，最拿手的包苗是多嘛的吧？米都都无聊面，低看难米好浆，土改都客户钱的。大，恁大佬，恁们恁恁们那俺们几钱不好，阿盼得来来表示恁钱呢，阿都都变皮浆。咪咪阿小文明呢，西瓜古大多嘞，阿去年面皮月，打开毛巾果，边么对的面卡拉白老，哎奶啥奶米来么好，买哎奶么啥奶多讲，看阿手摇月，低压零零，打内鬼滚月，新鲜牛年酸内汤呀，清甜好多，为嘛就落前面大皮多讲，咪咪家王大酱面呢，我又家边表嘞是哩。五角中的是你皮头一只干嘛？妈呀，不是一片，切成薄毛月表情好，阿给的薄皮浆果，绵绵果对皮里呀个，没牙皮头对，手眼不办青皮的呢。昨天早上上六点，表内都开毛机浆果，拆断椒盐月，没见皮头嘛？开毛机对金龟那家里是浆。
အကယ်၍ခင်မောင်ကြီးကမိဘများထံပြန်လာခဲ့ပါလေရခင်ကထွက်သွားသည့်အကြောင်းအပြစ်မတင်ပဲရှေးကထက်တိုး၍ပင်ချစ်ခင်ကျင်နာခြင်းရှိကြမည်ဖြစ်ကြောင်းဖခင်ဖြစ်သူကလည်းတာကြီးအားဆိုမိပြောမိသောစကားများကိုပြန်လည်ရုပ်သိမ်းမိပြင်နောင်တတရားရာကြောင့်နဲ့တားကိုပင်ဝင်ချတောင်းပန်အုံးမိဖြစ်ကြောင်းများနဲ့စုံလင်စွာရေးသားထည့်သွင်းဖော်ပြလေ၏တို့ရတွင်ခင်မောင်ကြီးမှာအစွဲအမတ်နာသောလူတယောက်ဖြစ်သောကြောင့်မိဘယက်ထန်တို့ပြန်လည်လာရောက်ခြင်းမပြုဘဲမိမိမှာမိခင်မြင့်တာကြောင့်ကျမ်းမှာချမ်းသာစွာရှိနေကြောင်းနဲ့သာလျှင်စားတောင်ရေးသားပြန်ကြလိုက်လေ၏ခင်မောင်ကြီးသည်စာအိတ်တွင်စာတိုင်းမှရိုက်နှိပ်တော်တစ်စိတ်ကိုခြေရာခံ၍မိဘများလိုက်လာကြမိကိုဆိုတော့ကြောင့်ထိုစာကိုရေးပြီးလင်စာအိတ်တွင်လိမ့်သက်၍ထည့်သွင်းပြီးနောက်မြစ်ကြီးနားမြို့ရှိမိတ်ဆွေတယောက်ထံပေးပို့၍မြစ်ကြီးနားစာတိုင်းမှထည့်လိုက်စေခြင်းဖြစ်လေ၏တို့ဖြစ်၍ခင်မောင်လေးတို့သည်စာအိတ်တွင်မြေကြီးနာစာတိုက်တစ်စိတ်ကိုတွေ့ရှိရတော့လေခင်မောင်ကြီးပြည့်ရဲ့ကိုရိတ်မိသည်ဖြင့်ထိုမျိုးတို့လိုက်လံစုံစမ်းခြင်းမပြုမလုပ်ခဲ့ကြချေမင်းကတော့တန်းတင်သည်ခင်မောင်ကြီးထမစာကိုရရှိသောခါ၌တာဤကျမ်းမာကြောင်းကိုသိရှိရညာတော့လေတာဤမျက်နာကိုမြင်ရဖို့မှမူမျော်လင့်ဖွယ်ရာမရှိတော့သည်ဖြစ်ရကရခင်ကထပ်ပင်တနေ့တခြားအစာအသောက်ဆုပ်ယုပ်ခဲ့ပြန်သည်ဖြစ်သောကြောင့်စာရပြီးသည့်နောက်တလခန့်တွင်၌ပင်တာဤစိတ်နှင့်ဘဝတစ်ပါးတို့ပြောင်းသွားရရှာလေတော့၏ခင်မောင်ကလေးသည်မိခင်ဇာပနကိစ္စသို့ခင်မောင်ကြီးလာရောက်စီခြင်းကသတင်းစာများမှအကူအဖိတ်ကြားခွန်ခင်ပါတော်လဲခင်မောင်ကြီးသည်မိခင်ဇာပနအတွက်ငွေ300ချပ်ကိုစာထည့်သည့်နီတူမြစ်ကြီးနားမြို့မှပင်တင်ပို့လိုက်ခြင်းမှတပါလူကိုယ်တိုင်မူကားလာရောက်ခြင်းမရှိချေဖခင်ဦးကျော်တွင်သည်တော်တန်းတင်မကွဲလုံးမိခါကခင်မောင်ကြီးပေါ်၌ကြက်သဲစွာမိသွန်ဆုံးမမိခြင်းတွင်နောင်တရဟန်လက္ခဏာရှိတော်လဲမိခင်တေဆုံးကြောင့်သိပါလည်းနှင့်လူကိုယ်တိုင်မလာရောက်သောသားခင်မောင်ကြီးအားထက်လောင်း၍မျက်မှန်ပွားပြီးလင်မိခင်ကိုတတ်သောသားဟု၍တဘောထားလျက်ထိုနေ့မှစ၍ခင်မောင်ကြီးအကြောင်းကိုစကားဆက်၍မှမပြောမိစေရန်ခင်မောင်ကလေးအားပိတ်ပင်သားမြစ်ခဲ့လေ၏တော်တန်းတင်တည်ဆုံးပြီးသည့်နောက်၌ဦးကျော်တွန်းသည်လောက၌အသက်ရှင်၍နေရခြင်းကိုပင်ညီငွေဟန်လက္ခဏာနှင့်တမိုင်မှန်တူတူရှိနေခဲ့ပြီလင်ဖခင်ရိတ်ခဲကိုကြည့်၍ကျင်နာယူရစွာပြုစုဆောက်ရှောက်လျက်ရှိသောသားခင်မောင်ကလေးအားဖြင့်လင်စိတ်သူသောမူရာနှင့်မှန်မဲ့ချိန်မောင်းခြင်းပြုသက်သည့်ဖြစ်ရာခင်မောင်ကလေးမှမူလိန်မာသောသားဖြစ်သည့်လျောက်မိမိအားအပြစ်ရှိဘဲလဲ့နှင့်မိမြပင်အောင်ငေါ့မမဲချင်းပြုစေကမူဖခင်နှလုံးမသားမရသောဖြစ်ကိုထောက်ညာလျက်တိုးရွပင်ကျင်နာစွာပြုစုဆောက်ရှောက်ခဲ့လေ၏တခါတည်း၌မူဦးကျော်တွန်းသည်မိမိအကြောင်းမဲ့စိတ်တို့ချင်းနှင့်တာခင်မောင်လေးစိတ်ရှိစွာတီးခံခြင်းတို့ကိုစဉ်းစားမိသည့်ဖြစ်၍နောင်တကြီးရလျက်ဖေဖေစိတ်မကောင်းလို့လို့ပါသားရဲ့ဖေဖေလည်းတေလူပါပြီတီးခံပါနောငါသာဟုမျက်ရည်များလည်လျက်ပြောရာတွင်ခင်မောင်ကလေးကဖေဖေကဘယ်လိုပင်အော်ပင်ငေါ့ပင်မဲ့ဖေဖေကကျွန်တော်ကိုအသက်လောက်မကချစ်ခင်နေဆိုတာကျွန်တော်သိပြီးပါပြီဖေဖေဒါကြောင့်အော်ငေါ့ယုံမကလို့ခြေထောက်နဲ့ကန်စင်အောင်တော့ကျွန်တော်သီးခံဖို့အသင့်ရှိပါတယ်ဖေဖေဟုပြန်ပြောတော့ခါဦးကျော်တွန်းမှာမျက်ရည်များစီးကြလာလေဒီသားလိုသားများလူပြည်များရှိသေးရဲ့လားလို့ဖေဖေမေးဝင်ပါရဲ့သားကြီးရဲ့ဟုဝမ်းမြောက်စွာပြန်ပြော၍ခင်မောင်ကလေးပကုန်းနှစ်ဖက်ကိုကိုင်လှုပ်လေ၏အခန်းသုံးပကိုးမျိုးလိပ်ပြကံရက်ခွက်ဒီကအငိမ့်စားမြမရာရှိကြီးများနေထိုင်ရာရက်ခွက်ဖြစ်သည်ဖြင့်အင်ကြီးအင်ကောင်းများပေါ်များလှပီသည်ဖြစ်ရာဥယျင်ပန်းမှန်တို့ဖြင့်လှပတင်းတယ်စွာခြံရံလျက်အခြားသောအိမ်များထက်အထူးကြီးမားခန့်ညာသောတိုက်ခန့်အင်ကြီးတစ်လုံး၏ဝင်းတကား၌ဦးချစ်ကံဟူသောအမိကိုကြေးဝါဆိုင်ပုတ်ဖြင့်ဆွဲကပ်ထားသည်ကိုတွေ့မြင်ကြရပေလိမ့်မည်ကျေဝင်းလာတော့ဝင်းချံကြီးတွင်၌တည့်ရတဲ့တဲ့စွာစိုက်ပြိုးထားတော့အင်္ဂလိပ်ရာသီပန်းများနဲ့တည်သက်စွာကန့်ညိထားသောပန်းစည်းရိုး၏အခြေအနေကိုထောက်ချခြင်းအဖြစ်အနည်းဆုံးမာလီကလာနှယောက်များငှားထားရမည်အကြောင်းကိုခံမှန်းဖွယ်ရာရှိသည့်ဖြစ်ရာပရင်ပေါက်များ၌တက်ဆင်ထားသည့်ပိုးသွင်းတည့်ရတဲ့ခန်းစည်းများ၏လှပခြင်းကို၎င်းကားယုံထဲ၌စိုက်ထားသည့်စီတင်ကားတစ်ကြီးခန့်ထည်ခြင်းကို၎င်းလမ်းကလေးများနှပေး၌စိုက်ထားသောလမ်းလျှောက်ပင်များ၏တည့်ရခြင်းကို၎င်းအိမ်ပြင်မှရှုမြော်ခံမှန်းရမည်ဆိုသော၎င်းအရှင်သည်ဤမြို့၌အထက်ဆုံးသားမှပုဂ္ဂိုလ်တစ်ဦးဖြစ်သည်ဟု၍ရဲဝဲစွာထွက်ဆိုနိုင်လောက်ပြီအိမ်တွင်းသို့ဝင်၍ကြည်ပြန်သောခါ၌လေမူလခမန်းချီထက်ယုတ်ယုတ်ဖို့မရှိသည့်ပြင်သူ၍ပင်အထင်မြင်ကြီးဖွယ်ရာများကိုတွေ့မြင်ရပေလိမ့်မည်သူအင်းအောက်ထက်၌ရှိသောစင်ဝင်သည်ဧကန်အတွက်ပြင်ဆင်ထားသည့်ဖြစ်ရာစပရေများတက်ဆင်၍ဖဲကြီးပါဖြစ်လွှားဥထားသည့်စူပါကြီးများခန်းလုံးပေါက်သုံးမွေးကော်စောကြီးများအ
အယောင်တဖိတ်ဖိတ်တောက်လည်းရှိသောစပွဲမှန်ပြီးတော့အဆရှိသည့်အိမ်ထောင်မှုများနေရာ၌မိခဲ့ရထားသောစန္ဒယာတိကြီးတံပတ်ဖြစ်မဟုတ်ဘဲချိန်တန်ကျိုးဖြစ်တော့ပေးရ၍လူတယမကမြန်မာလာသောနာယီကြီးအဆရှိသည့်အတုံးဆောင်ခင်ချင်းများသည့်အိမ်ရှင်ဤတနာဥစ္စာကုံလုံးကျွေးဝချင်းသည့်ဟူသောအခြေအနေကိုဟစ်အော်ကြွေးကြော်နေပြီးတကယ်တို့ရှိခြင်း၏၎င်းအခန်းနှင့်မြောင်လက်ရှိသောခန်းငယ်ဒီကအိမ်ရှင်ဤအလုလုရာဖြစ်သောအခန်းဖြစ်လျာကျွန်ုပ်တို့ရေးသားဖော်ပြလက်ရှိသောချိန်ခါ၌အိမ်ရှင်ပွဲစားကြီးဦးချစ်ကံဒီ Go Top ကိုအဖုံးငုတ်ဖွင့်ပွင့်ရရသောစပွဲကြီး၌ချာလပတ်လှည့်ရရသောကလထိုင်မျိုးဖြစ်ထိုင်ကစာများကိုလက်နှိပ်စကလေးဖြင့်ရိုက်နှိပ်လက်ရှိလေ၏စာသုံးဆောင်များရိုက်နှိပ်ပြီးစီလေလင်ဦးချစ်ကံဒီစာများကိုလက်မှတ်ထိုး၍စာအိတ်တွင်အသီးသီးထည့်ပြီးနောက်စာအိတ်ပေါ်၌မိမိ၏အမိကိုလက်နှိပ်ဆက်ဖြင့်လိုက်တင်လေ၏ထို့နောက်စပွဲပေါ်၌တင်ထားသောခေါင်းလောင်းကလေးကိုနှိပ်လိုက်ရာတွင်အသက်20ခန့်ရှိ၍ကောလိပ်ကျောင်းသားမသာရအောင်စပင်ကိုတည့်ရစွာဖီးလျက်ဖြူစင်သောအပေါ်ဝင်းအင်ကြီးကိုအသီးစင်းကအောင်တတ်ထား၍ပြောင်လက်သောဖဲပိုးလုံးကြီးကိုဝတ်ထားသည့်လူငယ်တယောက်သည်အခန်းသွင်းသို့ဝင်လာလေ။ဦးချစ်ကန်သည်ယခင်ကစာရေးသုံးလုံးနှင့် visiting card ကိုကားချက်လေးတစ်ခုကိုအစီခံ၏လက်သို့ပေးရလျက်ဘာတော်ဆရာကြီးခင်ဗျာတော်တော်ကြတော့အယက်မြင့်မြင့်နဲ့အသက်40လောက်ရှိတဲ့လူကြီးတယောက်ငါစီလာလိမ့်မယ်အဲ့ခမ်းမှာသူနဲ့ငါနဲ့စကားပြောနေတုန်းမင်းကဒီစာတွေကိုတဆောင်ပြီးတဆောင်ငါစီဝင်ပေးနားလေလားကောင်းပါပြီဆရာကြီးခင်ဗျာသူပြန်သွားတဲ့နောက်ချစ်တီကလာတယောက်လာလိမ့်မယ်ချစ်တီနဲ့ငါနဲ့စကားပြောနေတုန်းအဲ့ဒီကက်ကလေးကိုငါစီဝင်ပေးနားလေလားကောင်းပါပြီဆရာကြီးခင်ဗျာကရင်သွားတော့အစီကံထွက်သွားတော့ကဦးချစ်ခိုင်ဒီအလုတ်ခမ်းမှထလာ၍အဲ့ခမ်းတို့အခုတွင်မှန်ပြီးတို့ရှိနိုင်ရတန်၍များစွာချိန်နှံ့သောမူရနှင့်မိမိအရေးကိုကြည်လည်ရှိလေ။ဦးချစ်ခိုင်မှာနှကန်းနဲ့ဒါမထရသည်မီအမိကိုဦးသက်၍ခေါ်နေကြသောခေတ်ဖြစ်သည်ဖြင့်ဦးချစ်ခိုင်ဟူသောမိဖြစ်တွင်လဲရှိညာတော်လေ။၎င်း၏အသက်မှာ30များမပြည့်သေးခြင်းအသားမဖြူမညိုအလုံးရထောင်ထောင်မောင်းမောင်းနှင့်မျက်ခုံးတုတ်တုတ်မျက်လုံးပြူးပြူးရှိ၍လူကျော်လူလာကြီးမဟုတ်စေကမူကြည်၍ကောင်းသည်ဟုဆိုရလောက်သောလူတစ်ယောက်ဖြစ်လျာ၎င်း၌ထူးခြားသောအရေးချင်းတစ်ခုမှာ၎င်းအားမြင်ရသောလူပေါင်းတို့သည်ဤလူကားပြောဝင့်ဆိုဝင့်ကြံဝင့်စီဝင့်လှုပ်ဝင့်ကိုင်းဝင့်သောလူတစ်ယောက်ဖြစ်၍ပြောဆိုကြံစီလှုပ်ကိုင်းသည်များတို့၌နောက်မဆုတ်တန်းသဘောထားလျက်ဆွဲဆွဲမြဲမြဲဇွဲတက်သည့်ကောင်းမီလူတစ်ယောက်ဟု၍ယုံကြည်စိတ်ချရခြင်းပင်ဖြစ်ချေသည်ဦးချစ်ခံနှင့်မျက်နှာချင်းဆိုင်မိသောလူများသည်၎င်းနှင့်စန့်ကျင်ဘက်မှပြုမီချိန်ဖန်များစွာစဉ်စားကြမိသလင်ဖြစ်ချေသည်တရုတ်ပိုးပေါင်းမီပေါ့ပွားကြီးနှင့်ဘလေးစာကုတ်ကိုဝှက်လျက်စည်းတံကိုခဲကမှန်ထဲ၌ပေါ်ထွက်နေသောမိမိ၏အရေးကိုမြင်ရသောအခါတွင်ဦးချစ်ခံသည်မိမိအစွမ်းကိုသိသဖြင့်ကျေနပ်ဟန်လက္ခဏာရှိချေသည်ထိုခဏ၌အိမ်ရှိမှမော်တော်ကားတစ်စီးဆက်ရောက်လာသည်ဖြစ်သောကြောင့်ကျွန်တော်တို့သည်ဦးချစ်ခံအကြောင်းရေးသားဖော်ပြခြင်းကိုခေတ္တများရပ်ဆိုင်ထားပြီးလင်ဦးချစ်ခိုင်နဲ့တူဧကန်းသို့လိုက်ကြပြီဟန်ဦးချစ်ခိုင်ဒီဧည့်သည်ကိုနှုတ်ဆက်ပြီးနောက်၎င်း၏ထုံးစံတိုင်းဧည့်သည်ကိုအလင်းဖက်၌လှည့်ခင်းထားသောကလထိုင်၌ထိုင်စီပြီမိမိကိုယ်တိုင်မှောင်ဘက်သို့လှည့်ခင်းထားသည့်ကလထိုင်တွင်ထိုင်လေ၏ဤသို့စီမံထားခြင်းအဖြစ်ဦးချစ်ခိုင်ဒီဧည့်သည်များ၏မျက်နှာထားပြောင်းလဲခြင်းများကိုချက်ချင်းသိမြင်နိုင်၍မိမိ၏မျက်နှာကဲကိုမူကားဧည့်သည်များရုပ်တရက်မရိပ်မိနိုင်ပဲရှိလေသည်ငွေမြောင်များယင်းဤလောက်ကန်သည့်အလုတ်ကြီးတမားများ၌ထိုစီမံချိတ်အရေးကြီးခြင်းကိုဦးချစ်ကန်နားလည်၍၎င်း၏အကျိုးကျေးဇူးကိုလည်းခံစားရဖန်များခဲ့လာချေပြီ။အဲ့ဒီမှာဖြူးမြုံမှမေးပိုင်ရှင်တစ်ထေဦးမင်းဟန်ဖြစ်လျာအမျိုးသားအသက်အာမခံကော်မတီကြီးတစ်ခုဖွင့်လင်းရန်ကိစ္စတွင်ဦးချစ်ကန်ကဒနာဥစ္စာပေါများသောသူများကိုဆွဲလက်ရှိစဉ်ဦးမင်းဟန်သည်ဦးချစ်ကန်၏ခြေနေကိုစုံစမ်းရန်အတွက်လာရောက်ခဲ့ခြင်းဖြစ်လေ၏။ဦးမင်းဟန်ဒီဦးချစ်ခိုင်နေထိုင်ကိုတွေ့မြင်ရခြင်းအဖြစ်ကျေနပ်တန်တည်း၍ကျေနပ်လက်ရှိပြီဖြစ်တော်လဲယခုလက်တော်တွင်မှနာမည်ကြီး၍လာခဲ့သူတစ်ယောက်ဖြစ်တော်ကြောင်းအနွယ်အဆက်မဆက်၍အခြေအနေခိုင်လုံသူတစ်ယောက်ဟုတ်ပါလေ၏လောဟုယုံမှချင်းမကင်းသေးအောင်ရှိနေလေ၏သို့ဖြစ်၍ဦးချစ်ခိုင်ဒီအသက်အာမခံကော်မတီလုပ်ငန်း၌နိုင်ငံခြားသားများလာလင်အကျိုးကျေးဇူးခံစားနေကြ၍အဘဲเจ้าမြန်မာပြည်ဖြစ်လျက်နှင့်မြန်မာများမခံစားထိုက်လေသည်ဟုအကျဉ်သွင်းပြောဟောလျက်ရှိစဉ်အစီကံပတော်ဒီစာတစောင်းကိုကိုင်လက်ဝင်လာပြီးလင်ဦးချစ်ခိုင်အားပေးလေ၏ဦးချစ်ခိုင်ဒီဧည့်သည်အခွင့်ကိုတောင်းပြီးနောက်စာကိုဖောက်၍ဖတ်ရာတွင်စိတ်ရှုပ်တော်မူရာနှင့်ဦးခေါင်းကိုကုပ်လေ၏တေရှုပ်တဲ့သူတွေဗျာသူတို့ကပြောတာဟုတ်ပါရဲ့ကျွန်တော်တို့လိုအလုပ်များတဲ့လူတွေကသူတို့ပြောတိုင်းမလိုက်နိုင်တာခက်တယ်ခင်ဗျာ
ဟောဒီမှာအရေးပိုင်မင်းကညနေတနင်္လာရက်ပွဲကိုလာဖြစ်အောင်လာပါတယ်ခင်ဗျာ။ဟုတ်ပြော၍စာကိုဦးမင်းဟန်အပြားလိုက်တခဏမြစကားပြောပြီးကြပြန်တော့ပတော်သည်ဒုတိယစာဆောင်နှင့်ဝင်လာ၍ဦးချစ်ခံအားပြပြန်လေ။ဦးချစ်ခံသည်စာကိုဖတ်ပြီးနောက်အဲ့ဒါမှခတဲ့ဆက်ရှင်မင်းကြီးပတော်ကပကိုးငလင်ရံပုံငွေအတွက်ကူညီပြီးစီမံပေးပါဦးနဲ့ခင်ဗျာ။ညနေအတွက်လက်ဖဲရေးတောက်ဖိတ်ထားပြန်ပြီ။လူတကိုယ်တည်းငကိုခွဲရမလို့ဖြစ်နေပြီ။ဟုတ်ပြော၍စာကိုဦးမင်းဟန်အားပြလေ။တအောင်မြကြပြန်တော့ပါတော်တီတတရစာကိုဝင်၍ပြေးပြန်ရာဦးချစ်ကန်တီအောက်ပါတိုင်းဖက်၍ပြလေ။ရွှေမော်တော်စီတီသောပြင်စင်ရေးအတွက်အကြံဉာဏ်ပေးပါရန်ယနေ့ညနေဘန္နာတော်ထိန်လူကြီးများ၏အစီအဝေးသို့ဆက်ဆက်ကြွားရောက်ပါမည်အကြောင်းဦးဖြူဘန္နာတော်ထိန်လူကြီးတဲ့ခင်ဗျာ။ကဲခင်ဗျာကောင်းနိုင်သေးရဲ့လား။သူတို့မှာတော့ကိုစည်းစိမ်လေးနဲ့ကိုရောင်ရဲတင်းတင်းပြီးဝလုံးကောင်းတဲ့လာတာချင်တဲ့လူတွေမို့လို့ကိစ္စမရှိဘူး။ဆောင်ရွက်နိုင်တယ်ကျွန်တော်တို့လိုနိုင်ငံခြားရာတွေနဲ့ပြိုင်ပြီးကြီးပွားချင်တဲ့လူများဖို့တော့စတီဖြင့်ညှင်းညူလေလင်ဦးမင်းဟိုင်းစိတ်ထဲ၌ရခင်ကရှိနေသောဒွိဟတန်တရာများသည့်အလင်းကင်းရှင်း၍ဤလူဒီကအလုတ်ကြီးကင်ကြီး၌တွဲဖက်၍လှုပ်ထိုက်သောလူတယောက်ပေသည်ဟုစိတ်နှလုံး၌ဒုံဒုံချပြီးလင်ရှေ့အဖို့၌မိမိ၏အကူအညီလိုသည်များကိုစာရေးအကြောင်းကြားပါမိကြောင်းနှင့်မှားထား၍ပြန်သွားလေ၏ဦးမင်းဟန်ပြန်သွားပြီးဒီနောက်ဦးချစ်ခံသည်စူပါကြီးပေါ်တွင်စီစဉ်ကြီးတော်မူရန်နှင့်ကိုကိုပြစ်လေလျက်မိမိစီမံချက်အထမြောက်တီတို့ကြောင့်ခြေနှက်နေဟန်လက္ခဏာနှင့်စီးတံကိုမင်း၍ခဲနေရာအရေးပိုင်ထမစာတီ၎င်းဆက်ရှင်မင်းကြီးဘာထော်ထမစာတီ၎င်းရွှေမော်တော်စီတီတို့ကြီးဘန္နာတော်ထိန်လူကြီးမင်းထမစာတီ၎င်းအစ်စ်မဟုတ်ပဲ၎င်းကိုယ်တိုင်စီကုံးရေးသားထားသောဆံများဖြစ်သည့်အကြောင်းကိုမူဖတ်ရှုသူတို့တွေ့တော်သိရှိပြီးဖြစ်ပေလိမ့်မည်တခဏမြကြပြန်တော့ခါချစ်တီကလာ၏ဖုကားဆုပ်လေးတစ်စီးဆက်ရောက်လာလေရာဦးချစ်ကန်ဒီကိုသုံးလုံးနှင့်ကားကိုစီးသောချစ်တီပင်ဖြစ်ညာတော်လေငွေထုတ်နိုင်သောလူမျိုးဖြစ်သည့်ဖြစ်လောကဝတ်ကျေးပွန်စွာနှုတ်ဆက်ဧခန်လေ၏ဦးချစ်ကန်ဒီမိမိနာမည်နှင့်ဗန်တိုက်တွင်ကျင်းငွေအတော်တန်စုဆောင်းပြီးရှိနေတော်လေဦးမင်းဟန်ကဲ့သို့သောမြေပိုင်ရှင်ကြီးများနှင့်ဖတ်ဆက်၍အလုတ်ကြီးလောက်ကန်ဒီခါတွင်ချစ်တီများထမရံဖန်ရံကာကျင်းငွေများချင်းငှားရန်လုံမိအကြောင်းကိုသိရှိသည့်ဖြစ်၍အရင်မကြီးလာသောကိစ္စလေးတစ်ခုကိုရိုးမယ်ဖွဲ့ပြီးလင်ချစ်တီကိုနေအိမ်တို့ဖိတ်ကြား၍မိမိအခြေအနေကိုပြသခြင်းဖြစ်ချေသည်ဦးချစ်ကန်သည်မန္တလေးမြို့၌ရှိသောမိတ်ဆွေတစ်ယောက်ထံငွေ1000ကျပ်ကိုဟွန်တီလွှဲခြင်းကိစ္စပြီးစီ၍ချစ်တီနှင့်တူတိုင်လည်းအိန္ဒိယပြည်နှင့်မြန်မာပြည်ခွဲရေးသွေးရေးကိစ္စကိုဆွေးနွေးလည်ရှိကြစဉ်ဘာတော်သည်အခန်းတွင်းသို့ဝင်လာ၍ကားချက်လေးတစ်ခုကိုဦးချစ်ကန်လက်သို့ပေးအပ်လေ၏ဦးချစ်ကန်ဒီကားချက်တွင်ရေးသားထားသောစာကိုဖတ်ကြည့်ပြီးနောက်ရန်ကုန်မြို့ကကလာမင်းတိုင်ပင်မှမစ္စတာဆင်းကယခုပင်ဆက်ရောက်တဲ့အကြောင်းညနေမှာခွဲရေးသွေးရင်းနဲ့ပတ်သက်၍ဆွေးနွေးဖို့ကျွန်တော်ထံအလေလာမိအကြောင်းစာရိတ်ပေးလိုက်တယ်ဗျာဟုချစ်တီယာလှမ်း၍ပြောလျာမြို့ကလေးများမှအိန္ဒိယတိုင်းသားများသည်ရန်ကုန်မြို့ပေါ်၌နေထိုင်လျက်ရှိသောမင်းတိုင်ပင်မှအစရှိသည့်မိမိတို့တိုင်းသားများပေါ်၌အထင်အမြင်ကြီးပြီးဖြစ်သောကြောင့်မစ္စတာဆင်းကဲ့သို့သောပုဂ္ဂိုလ်ကဆွေးနွေးရန်လာရောက်မည်ဆိုခြင်းမှာတာမညလူတယောက်မဟုတ်နိုင်ဟု၍ခန့်မှန်းချက်ထုတ်လေ၏၎င်းကားချက်မှာကျွန်တော်တို့သိရှိပြီးဖြစ်သည့်အတိုင်းဦးချစ်ခိုင်စီစဉ်ထားသောကားချက်ဖြစ်လျာဦးချစ်ခိုင်လက်ဝယ်၌တရားဝင်ကြီးများ9000စာများမင်းတိုင်ပင်အမတ်များအစိုးရရာရှိကြီးများ၏ visiting ကတ်ခေါ်ကားချက်ကလေးများမှာတစ်ခုစီနှစ်ခုစီစသဖြင့်စုဆောင်းပြီးရှိခဲ့သည်ဖြစ်၍သူနေရာနဲ့တူလိုက်လျောအောင်ဖန်တီအသုံးပြုလေရှိလေသည်ဝဲလုံတယောက်ရှိနေတော်ခန်း၌တရားဝင်ကြီးတယောက်ဤကားချက်သည်ငွေ1000ဖိုးမကမျက်နာကြီးလာသည်ဖြစ်ရာဝင်ထောက်တယောက်ရှိနေလေအရေးပိုင်တယောက်ဤကားချက်သည်စာတစောင်ဖြင့်ထောက်ခံခြင်းကဲ့သို့အရေးပါရာရောက်လာချည်သည်ဦးချစ်ကန်သည်အစီကံချင်းချင်းအဖြစ်၎င်းကားချက်များကိုစုဆောင်းစေ၍အချက်ကောင်းပေါ်ပေါက်သည့်ခါတိုင်းဤနည်းကိုအသုံးပြုခြင်းအဖြစ်အထက်တန်းစားလူကြီးများနှင့်တိကျွမ်းသောအခြေအနေတို့တိုင်းရောက်ခဲ့ခြင်းဖြစ်ချေသည်ဦးချစ်ခံသည်တွဲရေးဆန္ဒရှိသည့်ချစ်သည့်တဘောကိုတိပြီးဖြစ်သည့်တိုင်းခွဲခြားခြင်း၏အဖြစ်များနှင့်တွဲခြင်း၏အကျိုးကျေးဇူးများကိုနှုတ်ရှာတွက်လက်စွာနှင့်ပြောပြလျာချစ်သည်စိတ်၌ဤသူသည်ကအိန္ဒိယတိုင်းသာကလားလူကြီးလူကောင်းများနှင့်တိကျွမ်းနေပြင်တိုင်းရေးပြည်မှု၌လည်းကျွမ်းကျင်နားလည်သူတယောက်ဖြစ်ကြောင်းနှင့်စွဲမှတ်လျက်ပြန်သွားလေ၏အခန်း၄ချစ်တီပြန်သွားပြီးနောက်ဦးချစ်ကန်ဒီစူဖာပေါ်တွင်ပက်လက်လှန်လျက်စီးတံကိုခဲရင်းစဉ်စားစိတ်ကူးလျက်ရှိရာ၎င်း၏မျက်နှာကိုကြည့်ချင်းအဖြစ်စိတ်ကူးများမှာကိုကိုကိုချိန်နှက်သောစိတ်ကူးများဖြစ်ကြောင်းထင်ရှားလာချေ၏ချိန်နှက်လင်လဲချိန်နှက်လောက်ပါပြီအကြောင်းကိုဆိုသောဦးချစ်ကန်ဒီလွန်ခဲ့သော၄နှစ်ခန့်ကာလတလလင်၁၂ကျပ်မြပေးရသောအခန်းစုပ်လေးတွင်နေရ၍
တနက်လေ၆ပြားမြတ်တော့တရုတ်ထမင်းဆိုင်ကအဟာရဖြစ်ခြင်းနဲ့ခေရာဒီဖြစ်ရာတခါတည်းထိုး၆ပြားမြတ်တော့ပတ်စံကိုပင်မရှာကြံတန်ဒီဖြစ်၍ရှမ်းကြီးနဲ့ထိုင်နေမှာတထဲကိုဖွှတ်လျှော်ပြီးလင်းအပေါင်းဆိုင်တွင်၄ပြားမြတ်နဲ့ပေါင်းနှံ၍ညမနက်ထမင်းကိုတထက်သေးနှင့်တင်းတင်းခေရာဖူးလေသည်ဦးချစ်ကန်ဒီရန်ကုန်မြို့ကြီး၌လကစားလုပ်ကလေးကိုတနေ့ပြီးတနေ့ဆက်လက်၍ရှာခဲ့ရာန
င်ခန်းသို့မပြန်တော့ဘဲဘိန်ခန်းတခန်း၌စသည်ချလျက်ရှိစဉ်ဘိန်ခန်းရှင်ထောင်ခဲ့သည့်ဦးချစ်ခိုင်ပါနှံဟန်ရှိသောအင်္ဂါရုပ်နှင့်အလောက်ကင်မရှိသည့်အဖြစ်ကိုမြင်သည့်နှင့်ငွေရပေါက်နီလန်တစ်ခုကိုအကြံပေးလေ၏၎င်းဂျမန်ကရန်ကုန်မြို့မှဘိန်းများကိုမြို့ကလေးတစ်မြို့သို့တင်မော်လမ်းဖြင့်ဆောင်ကျင်းပေးဖို့ရန်ဖြစ်လျာဘိန်းတစ်လုံးနှင့်ငွေသုံးချပ်နှင့်ဘိန်းစေလုံးပို့ဆောင်ရန်ဖြစ်ချေသည်မတ်တော်မီဆဲဆဲရှိနေသောဦးချစ်ခိုင်မှာပလေတို့ဤဘေးရန်ကိုမကြောက်နိုင်ပင်ထိုဘိန်းစေလုံးကိုပို့ဆောင်လျာချုံမောစွာရောက်ရှိသည့်ဖြင့်ငွေ30ကျပ်ရရှိခဲ့လေ၎င်းငွေ30ကျပ်မကုန်မချင်းဦးချစ်ခိုင်သည်ဘိန်းခန်းသို့မသွားတော့ပင်အလောက်ကန်ရှာဖွေပြန်ရာငွေကုန်တော်လဲအလောက်မရခဲ့သေးချေဦးချစ်ခိုင်သည်ထိုကဲ့သို့နှခေါင်းများဘိန်းများပို့ပေးပြီးတော့ကဆိုင်ရှင်တယုတ်သည်ထိုသူ၏အရေးအချင်းကိုတဘောကြ၍ထိုထက်ကြီးကျယ်လှုပ်လှုပ်ရန်အကြံပေးလျာဦးချစ်ခိုင်လည်းဆက်ရဲလာပြီဖြစ်သောကြောင့်တဘောတူညီလေ၎င်းအကြံမှမူကားရှမ်းပြည်သို့တက်၍ဘိန်းချရန်ဖြစ်လေရာဦးချစ်ခိုင်သည်ပါနတ်သူတယောက်ဖြစ်သည့်လျောက်တတင်းပေးသောသူများချေရမကောင်းမိနိုင်လောက်အောင်ရှောင်ကွင်း၍လာခဲ့ခြင်းအဖြစ်ဘိန်းအမြောက်အများနှင့်ချုံမောစွာဆက်ရောက်လာခဲ့လေ၎င်းအခေါင်း၌ဦးချစ်ခိုင်သည်ပေါက်ဖော်ထံမှငွေ300ကျပ်ရရှိခဲ့လေထိုအခါ၌ဦးချစ်ခိုင်စဉ်းစားမိသည်မှာငါသည်တမအာဇီဝဟုဆိုအပ်သည့်ဖြောင့်မှန်သောနေလံဖြင့်အသက်မွေးဝမ်းကြောင်းရှာမိရန်ဖြစ်နိုင်မည့်လက္ခဏာမရှိတော့ချေရိုးဖြောင့်သောစိတ်ဆန္ဒဖြင့်အလောက်ကန်ရှာဖွေခဲ့ပါတော့လေရှိပြီးသောကြီးငွေကလေးများသာလျှင်ကုန်ခန်း၍အလောက်ကန်မူကားမရနိုင်ခဲ့ချေငါသည်ကောင်းသောနေလံဖြင့်အကျိုးပေးမည်လူတယောက်မဟုတ်မကောင်းသောနေဖြစ်သာလျှင်ထွန်းကားမည့်နမိတ်လက္ခဏာရှိချေသည်တို့ဖြစ်၍ငါသည်ယနေ့မှစ၍နီလံမှန်ဒီမမှန်ဒီကိုရွေးချယ်ခြင်းမပြုတော့ဘဲမြန်မြန်ကြီးပွားမိဖြစ်လန်းကိုလိုက်ချင်အံ့တကားဟုတန်သိဒံချလိုက်လေ။မောင်ချစ်ခိုင်သည်ဘိန်းခန်းရှင်တယုတ်၏လမ်းညွန်ချက်ရရှမ်းပြည်၌ဘိန်းဝဲရဌာနကိုတီးခဲ့ပြီးဖြစ်၍နောက်တစ်ခေါက်တွင်ပေါက်ဖော်နှင့်ဆက်သူချပြီးလင်တတရခေါင်း၌မူမိမိကိုယ်တိုင်အရင်နီးလက်ကန်ရရှိပြီဖြစ်သောကြောင့်မိသူနည်းများဖတ်ဆက်၍မလုပ်တော့ဘဲတကိုယ်တည်းကျဲခဲ့လေ။ထိုကဲ့သို့သုံးခေါက်များချခဲ့ပြီးလင်မောင်ချစ်ခိုင်မှာလက်ကင်တောက်တူကြောက်ဤအခြေအနေတို့တန်ရောက်ခဲ့လေပြီ။သို့ပါတော့လေပါးရည်နဲ့ရည်နဲ့ပြေဆုံးလာတော့မောင်ချစ်ခိုင်ဒီဤသို့သောလုံမြုံ၌အခေါက်ခေါက်ခါခါလောက်ကင်ခဲ့ပါမူတနေ့နေ့၌အစိုးရတို့မိသွားချင်ပြီးမှဤကံမလွဲဖြစ်ချေသောကြောင့်မြန်မာပြည်၌ပထမတန်းလူသားဆိုင်အခြေသို့ရောက်အောင်ရည်ရွယ်ချက်ထားခဲ့သောမောင်ချစ်ခိုင်ဒီအကယ်၍တစ်ချိန်တစ်ခါများမိခဲ့ပါလေ။ထောင်တီးဟူသောပြစ်ဒဏ်ကြခံရခြင်းအဖြစ်ပထမတမ်းမဖြစ်နိုင်သောဘေးအန္တရာယ်ကိုသိမြင်နေဖြစ်၍အမျော်မြေရှိသူတယောက်ဖြစ်သည့်အားလို့စွာလောဘကိုချိုးနှိမ်ပြီးလင်တပည့်ကောင်းများကိုမွေးမြူ၍ထိုလောက်ကိုကိုယ်တိုင်မလုပ်တော့ဘဲလူယုံသောတပည့်များအားသာလင်ခိုင်းစေခဲ့လေ။ရင်းကဲ့သို့ဘိန်းချတော်လောက်ကိုမောင်ချစ်ခံသည့်မိမိကိုယ်တိုင်မလုပ်တော့ဘဲတပည့်များအားစေခိုင်းစေကမူအုံနောက်မှာတပည့်များ၏အုံနောက်မဟုတ်ဘဟုတုသအကြမ်းမြင့်များလာ၍အကြံအဖန်ကောင်းလာသောမောင်ချစ်ခိုင်၏အုံနောက်ဖြစ်ရှိသောကြောင့်လွတ်မြောက်ခဲ့သည့်သားများ၍အစိုးရရာရှိများဖမ်းမိသောချိန်ပေါင်းကနည်းလာချည်သည်ထို့ပြင်၎င်းလုံမျိုးမှာအမျက်အစွန်များလာသောလုံဖြစ်ရှိသောကြောင့်နှစ်ချိန်လှုပ်ခဲ့ပါလင်တစ်ချိန်များအဖန်ခံရတော့လဲနှစ်နာလာသည်မဟုတ်ချေတို့ဖြစ်၍ရံဖန်ရံကအစီခံများလက်ဝဲ၌၎င်းကူလီတန်းစားလူမျိုး၏လက်ဝဲ၌၎င်းဘိန်းအမြောက်များဖန်ဆီးရမိခြင်းများမှာမောင်ချစ်ခံကဲ့သို့သောလူမျိုး၏ဖြစ်စီဖြစ်ကြောင်းကိုအစိုးရနှင့်တကားအများပြည်သူတို့သိရှိကြညာတော်လေအင်္ဂလိပ်အစိုးရတို့၏ဥပဒေမှာတရားခံအားညှဉ်းပန်းနှိပ်စက်၍စစ်ဆေးမေးမြန်းခြင်းပြုရန်ထုံးစံမရှိသောကြောင့်ပင်ရင်းဖြစ်သောပစ္စည်းရှင်မှာပစ္စည်းဆုံးယုံများသာခံရ၍လက်ဆုပ်လက်ကင်မိသောသူတည်းသာလျှင်အပြစ်ဒဏ်ခံသွားရလေသည်ထို့ပြင်မောင်ချစ်ခိုင်ကောင်းမွန်သောနီးစနစ်တစ်ခုမှာမိမိတပည့်တယောက်ကိုအစိုးရတို့ဖမ်းဆီးရမိတော့ခါတွင်မောင်ချစ်ခိုင်သည်ငွေကိုရေလိုသုံးလျက်ထိုသူဤလွှမြောက်ရေသွဲအကောင်းဆုံးသောဝိလုံများကိုငှားရခြင်းလက်ထိုးရေးဖြစ်နိုင်တော်မူမျိုးဖြစ်ခဲ့ပါလင်လေတရားသူကြီးအားလက်ထိုးခြင်းကြောက်တတ်သောတရားသူကြီးဖြစ်ခဲ့ပါလင်လေလူဆိုးများနှင့်ချင်းချောက်ခြင်းစသဖြင့်ဆောင်ရွက်၍ပေးသည့်ဖြစ်ရာအကယ်၍အပြစ်ဒဏ်ကြခံရပါလင်လေထိုသူဤသားမယားများအတွက်
စိတ်ချရလအောင်အရင်နီစိုက်ထုတ်ပြီးကန်းလေးရှိလေသည်ထိုမြမကသည်ကောင်းမွန်သောနီလန်းတစ်ခုရှိချေသည်၎င်းမှာအပြစ်ခံရတော်သူသည်မိမိဆရာကမိသူမိဝါဖြစ်သည်ကိုတတ်အပ်သေးချာဆွဆွေးနိုင်လအောင်မသိရတော့အချက်ပင်ဖြစ်လေသည်ပါနတ်တော်တပည့်များသည်မိမိတို့ဆရာကမိသူမိဝါဖြစ်သည်ဟု၍ရိပ်မိယုံများရိပ်မိကြတော်လေတရားဥပဒေဝင်လောက်အောင်တတ်အပ်သေးချာဆွဆွေးနိုင်ကြသည်မဟုတ်ချေအပြစ်ခံရတော်သူသည်မိမိအတွက်နှင့်တကွာတာမယာများအတွက်ကိုပါငွေကုန်ကြေးကြခံ၍ဆောင်ရွက်ပေးတော်ဆရာကြီးအားကျေးဇူးရှင်ကဲ့သို့တဘောထားသည်ဖြင့်ဖော်ပြရန်အလိုမရှိသည့်ပြင်အကယ်၍ထုတ်ဖော်ပြောမည်ဟုတင်ကမကင်းဖွယ်ရာရှိသောတပည့်အားလေမောင်ချစ်ခံသည်တပည့်အချင်းချင်းတုတ်တင်လိုက်ရန်နီးလန်းရှိချေသည်။တခါကတပည့်တယောက်သည်အစိုးရလက်ဝဲ၌အချုပ်ခံနေရစဉ်ဆရာ၏အမိကိုဖော်ထုတ်မိဟုတတင်းရလေရကထိုတပည့်သည်အချုပ်ခံတွင်ပင်လေနာယောဂနှင့်တည်ဆုံးခဲ့လေပြီ။တပည့်များသည်ထိုသူ၏တည်ဆုံးမှုကိုအသွင်းသည့်သိကြပြီဖြစ်သောကြောင့်အဖမ်းခံရသောတပည့်သည်ဆရာ၏အမိကိုထုတ်ဖော်ပြောရန်အိမ်မက်များပင်မမတ်ဝင်ချေ။စင်စစ်မှာတပည့်အသည်သည်သည်မိမိအားသစ္စာဖောက်တည်ဟု၍ဆရာကသင်္ကာမကင်းဖြစ်မိကိုပင်စိုးရိမ်သုံးလုံးချင်းရှိနေကြလေသည်။မောင်ချစ်ကံတပည့်စုဆောင်နေမှာအောက်ပါတိုင်းဖြစ်၏။နမေကြော်ကြားပြီးဖြစ်သောမြမသတင်းစာများတွင်အောက်ပါကြောင့်များကိုအဖိုးခပေး၍ထည့်သွင်းလိုက်၏။တတ်သည့်ကောင်းသူများလိုရှိသည်။စွမ်းရည်တတ်သည့်နှင့်ပြည့်စုံ၍စွန့်စားခြင်း၌ဝါသနာပါရှိသောအရွယ်ကောင်းယောက်ျားများသည်ဤသတင်းစာမှာကျေးဇူးပြု၍ဇောတိကထံလျှောက်လွန်များပေးပို့ပါကအရေးချင်းလျောက်လဆာကောင်းများရရှိနိုင်သည်။မောင်ချစ်ခိုင်သည်မိမိကိုယ်ကိုရုပ်ဖြတ်ပြီးနောက်သတင်းစာတိုက်တို့သွား၍အဖိုးခနှင့်တကွာ၎င်းကြုံညာကိုပေးအပ်ခဲ့လေ၏။လျှောက်လွန်များရောက်လာတော့ခါတွင်စုဆောင်၍ထားရန်ဆိုင်ရာစည်းရေးအမှားထားခဲ့၍မိမိကိုယ်တိုင်လာရောက်ယူငင်မိအကြောင်းနှင့်ပြောထားခဲ့လေ၏။ယခုခေတ်ကမှာအလောက်ကန်ရှားပါလာသောခေတ်ခါကြီးဖြစ်လျာကလှခကောင်းကောင်းရမည်ဟုသောကြောင့်ကိုတွေးမြင်ရလင်ပင်မိခဲ့သို့သောအလုပ်မျိုးဖြစ်မည်ကိုတွေးတော်ရမနေတော့ပင်ဝိုင်းအောင်၍လျှောက်ကြလျာဆေးရခန့်ကြားတစ်ဖြစ်တည်င်းစာတိုက်သို့မောင်ချစ်ကန်သွားတော့ခါတွင်လျှောက်လာပေါင်း50ကျော်များရရှိခဲ့လေ။မောင်ချစ်ကန်သည်ဆေးရအပေါက်စုပေး၍လျှောက်လာများကိုမိမိ၏နေအိမ်သို့ယူသွားလေ။ထိုအခါ၌မူမောင်ချစ်ခိုင်သည်ရန်ကုန်မြို့ဘရိုကင်းလန်ပိုကလေးဇေလန်၌တလလင်85ချက်ပေးရသောအခန်းကို9ရက်နေထိုင်နိုင်ခဲ့လေပြီ။၎င်းလမ်းမှာအများအပြည့်ဘူကာပြားများနေထိုင်သောလမ်းဖြစ်သည့်ဖြင့်မိသည့်ယုံမိသည့်တိုက်၌အလုလုကိုင်းနေသည့်ကိုမေးမြန်းစုံစမ်းလေမရှိသောအိမ်နီးချင်းများဖြစ်သောကြောင့်ထိုလမ်းကိုရွေးချယ်နေထိုင်ခဲ့ခြင်းဖြစ်လေသည်။မောင်ချစ်ခိုင်သည်လျှောက်လာပေါင်း50ကျော်နှမဟန်ကြပုံပေါ်သောလူ20မြောက်ကိုရွေးချယ်ပြီးလင်လျှောက်ထားသူတည်တည်ထံသို့အောက်ပါတိုင်းစာပြန်လိုက်လေ။စနေနေ့ည9နာရီချင်းတွင်ကံတော်ကြီးအဝ၌ရှိသောကျေးရုပ်ကြီးနီသို့တယောက်ထဲလာစီလိုသည်။ဇောတိကမောင်ချစ်ခိုင်သည်တယောက်ကိုထိုနေရာတွင်9နာရီအချိန်၌၎င်းအခြားတယောက်ကိုဗဟန်းဘတ်တွင်9နာရီအချိန်၌၎င်းတတရတယောက်ကိုသွေးစည်းကံပတ်တွင်စေနိုင်ခြင်းနဲ့၎င်းတနေ့လင်၃ရောက်မြညစဉ်ရက်ချင်းပေးလိုက်လေ၏ထိုကဲ့သို့9ရက်မြရက်ချင်းပေးပြီးသောအခါတွင်လူ20ဆင့်ငှားခဲ့လေ၏ထိုကဲ့သို့ပေးပို့လိုက်သောပြဿနာများ၌မောင်ချစ်ခံသည်အကယ်အလုလုံမီသဘောဖြစ်ကြောင်းကိုထင်ရှားစေခြင်းကငွေဆက်ကို30ချက်တန်တစ်ချက်ကိုလမ်းစေဖြစ်နှင့်ထည့်ပေးလိုက်၏ပထမည၌မောင်ချစ်ခံသည်မိမိကားကိုကိုယ်တိုင်မောင်းလျက်ထွက်လာခဲ့၍ကံတော်ကြီးဆောင်ရှိပတ်လန်းနှစ်မောက်လန်းတို့ရောက်တော့ခါတွင်အသင်ဆောင်လာခဲ့သောမျက်နှာဖုံးကိုစုပြီးမှခြေရုပ်ကြီးရှိရာသို့မောင်းသွားလေ၏ထိုချိန်ဒီက9နာရီထိုးဖို့10မိနစ်ခန့်လိုသေးသည်ဖြစ်ရာမောင်ချစ်ခိုင်ဒီကထိုခြေရုပ်ကြီးနှင့်မနီးမဝေးလမ်းဘေးတွင်ဆက်ရပြီးနောက်တောင်မြောက်လေးပါးကိုကြည့်ရှုတော်လဲလူဆလူနာမမြင်ရသည်နှင့်ငြိမ်ဝှက်စွာစောင့်နေလေ၏အတန်ငယ်ကြာလတ်တော့လူတယောက်ဒီတုတ်တချောင်းကိုကန်ကခတ်တုတ်တုတ်လျှောက်လာ၍မောင်ချစ်ခိုင်ကားနီးသို့ရောက်တော့ခါတွင်ဆောင်းငယ်ကကြည်ပြီးနောက်ခြေရုပ်ကြီးနီးသို့သွား၍ရက်နေလေ။တမနစ်ခန့်မြဆောင်းနေပြီးတော့မောင်ချစ်ခိုင်ဒီလက်ခုပ်တီး၍ခေါ်လိုက်ရာထိုသူသည်ကားနီးသို့လျှောက်လာ၍ကားနဘေးတွင်ရက်လေ။ခမရဘာလို့လာသလဲ။စားရလို့လာပါလေ။တက်သည့်ကောင်းရဲ့လား။စမ်းကြည့်ပါ။ကြိုက်ပြီးဘာမဆိုလှုပ်ဝင်ရဲ့လား။တန်နဲ့ဖိုးရရင်လုံဝင်ပါလေ။နေရာကြပြီအလုတ်လက်ကင်မရှိဘူးပေါ့။မရှိပါဘူး။တာမယားရှိသလား။လူပြိုပါ။အသက်25နှစ်ဟုတ်စား။မှန်ပါတယ်။သစ္စာရှိပါမလား။ကြိုက်တယ်လို့ခြိတော့ပါ။ကျုပ်တို့ကခြိချင်းတော့ခြင်းမရှိဘူး။သစ္စာဖောက်ရင်ဒါပဲ။မ
毛杰肯迪秘密计划我的苗呢，塞地太麻烦，拉妈呢讨厌漂亮呀，臭毒个。再把的，这不是实验吗？维苏亚马嘎的查查比，得老不老亚人啥奈么嘞？得亚杰老亚人啥奈么嘞？但奥路比奈巴么啦？看几把呀？就看那毛杰肯迪强悍来比闹。而且没记到美国面过，十来月没面的人，就那方变成未来许多不来也是掉的，冲着冲家嘛，就得脱鱼，毛去干一毛多干事也都比哪里呀？偷偷的，那段干他到秘密都搞呢，苦干没漂亮，偷干毛去干啊？过路多的，三米外奥呢？那的那个人呢？提前嘛，今年拉比少年比到，就拉后面，那边的那个人呢？提的那个人没不，那的那个人呢？谁也留得到不？好的，加油！这段东坡水步我得实践，干多别多。来搞那毛主席的呗，南北对敌，阿西北都脱脱了呀。毛主席的一看阿不来打鼓，搞不着打手语，把汉北都毛人脱了。新西马偷偷的，这边南北那面咋偏远？本来 uniform 为他做留地打脸，南北对偏了的。偷渡的干毛七干一流用到这边人皮里呀，毛七干的偷渡钓车阿达林，秘密密度密话皮掌握第三月，阿查这边面个木干面哪个面面亏没被钱，偷渡也密码拉网皮月，毛七干深夜深卡卡，第三西装的包顶身上开铺的多张，流用到皮头带腰开皮领，手都刚拍，肩膀西边皮拉开家里的。把汉巴都要到卡，毛主席的家国也等于，沙毛阿先生比脸，杜家路内清朝人内都生了毛人多了一。毛主席要到到卡内，杜家路的毛爷妈上山来时呀，毛主席家立刻地可愿，心里都没空两个偷了一。偷的的毛主席没空两个，今年拉昂皮那年多嘞，不来养上他到沙毛啊。朝南道卡段特别的皮多脚，毛主席的偷渡过实验嘛，被骗来了。对这个办案，警察到特地要留马木，把他们留在路边，三米外奥里皮多脚。毛主席的为的是在偷白月，闹得那个人奶奶，偷人家都来人也钱被来了。一年阿片毛主席的秘密都被老苗姑亲口实施开呀。清查到路那些呢，我要的不来个交的片特别多张了高，超要的没空过今年熬，没偏难多张了高，第要的真的再没拉多张了高，第要的 CID 爸妈送到片里多张了高，谁也没被骗月，可能要面过大连月钱比零，但那个人那都也钱比了压力的。CID 爸妈送到满地也不偏偏盲目，一毛不要的苦皮皮。CID 嘛送钞票的，毛主席一叫伢个面的片，每到到江西市的个，第六的片月，小罗点点开呀，月前看伢到六那山那段八万来亿。偷渡的毛主席没空伢个，今年熬皮手皮的片，毛主席个本来要拉毛的三六月，而且别个拉毛我过来到找，兄弟朋友他到拉毛别出来了个段，偷渡个。嘿个，俺们靠这边的八张出来的来瓜户，像伢月熬熬没来亿。出港毛主席的送钞票将我订阅睫毛脸，拉毛我搞不着订阅毛大牙卷，送钞的干那么个也没来意，偷钱也我毛主席面的皮，买钱买来些，今年买单可免来下烟，牛肉问大哥可免对阿妈白乎，睫毛个表达得意，先生买毛主席的每每一干那么个，将来越得了开多奖杯的，阿看啊。清查到的男人的伢奶，毛主席的拉毛路的干内脱了家园，干到几上都要家的那边呢，免得碰面得成家比呢。啊，身边的要是上来许多，这边面骨要是搞不着订阅，拉毛个啊，身边上来许多，免得碰面骨的裤子脱不完，得成生意。搞不奈路边头卡，毛主席的干到几上来许多，俺也三不给他的。哎，老几的上头毛嫩圆，拉毛嫩的瓜路阿龙哥恰他开比脸，毛切开的江地多的被苗哥考验，出多变了意。拉毛的路苗哥哎毛都考多远 ，American 嘛，马有他到到都冷那片，他家到过平比脸，路么许多哎奈，绵阳么面是真啊，哎闹手那许多阿看准的文家比马，培养大苗哥冲他来意。路苗的面那朋友是呢，那样个米来养你家里呀。秘密的地没水面被巴黎的老虎阿弟弟最多没家里。
အတန်ငယ်ကြာလက်တော့မောင်ချစ်ခိုင်ဒီဒုတိယအတုတ်တပည့်များနဲ့ဆက်ရောက်လာပြန်လေရာကားကိုနောက်ဘေးကျောင်း၌ထိုးထားခဲ့ပြီးနောက်မောင်ချစ်ခိုင်ကခေါင်းဆောင်လျက်မျက်နှာဖုံးကိုစီနဲ့ဒုတိယလူစုသည်အိမ်ပေါ်သို့တက်လာကြလေ၏တပည့်များစုံညီသောအခါမောင်ချစ်ခိုင်ဒီဆရာကြီးဖြစ်သည့်လျောက်အခန်း၏အလယ်မှရက်လျက်လှမောင်းနှင့်တကွတပည့်အားလုံးကိုနှယံတွင်မိကာရက်နေစေ၏၎င်းနောက်မောင်ချစ်ခိုင်သည်မိမိမှဆာ၍ဆရာတပည့်အားလုံးကိုရေးသွက်လျာလူ၉ယောက်ရှိသည့်အဖြစ်ကိုတွေ့ရှိရလေ၏ထို့ကမောင်ချစ်ခိုင်က "gain လူအားလုံးဆုံးကြပြီသို့သောကျုပ်တို့အသင်းကြီးရဲ့ရွေးချက်ကိုမပြောပြမီအသင်းကိုအမိပေးကြအောင်စို့ကျုပ်တို့အသင်းမှာလူ၉ယောက်ရှိတဲ့အတွက်ကြောင့်ကိုပွင့်ဆိုင်အသင်းလို့နာမည်ပေးခြင်းနဲ့တဘောတူကြသလားဒီထက်သင့်လျော်တဲ့အမိများရှိသေးသလားထို့အခါအားလုံးကမရှိပါဘူးဆရာကြီးတဘောတူပါတယ်ကျုပ်ကပေတင်ကိုတော်တော်ယုံတဲ့လူပြဒါကြောင့်ကိုနှဝင်းကြိုက်အောင်တမင်ရွေးချစ်ထားတဲ့အရေးအတွက်ဖြစ်တယ်ထို့ကအားလုံးကကောင်းလာပါတယ်ဆရာကြီးယခုလက်ငင်းအရေးနဲ့နောက်ရေးပေတင်ကရေးကြည့်တယ်တပည့်တို့လက်ငင်းအရေးကရေးကြည့်ပါတယ်ဆရာကြီးလောကမှာအရေးကြီးဆုံးကဘာလဲတပည့်များငွေပါဆရာကြီးရိုးဖြောင်းနေဆိုတာလက်ငင်းရေးလားနောက်ရေးလားနောက်ရေးပါဆရာကြီးငွေရမှုဟာလက်ငင်းရေးလားနောက်ရေးလားလက်ငင်းရေးပါဆရာကြီးရိုးဖြောင့်ချင်းတီးဟူသောနောင်ရေးနဲ့ငွေရမှုတီးဟူသောလက်ငင်းရေးဟာပဲတင်ရေးကြည့်တယ်ငွေရမှုလက်ငင်းရေးကရေးကြည့်ပါတယ်ဆရာကြီးရိုးဖြောင့်စွာနဲ့ငွေရအောင်ရှာနိုင်ရင်ပဲနဲ့လေအကောင်းဆုံးပါဆရာကြီးရိုးဖြောင့်စွာနဲ့ငွေရအောင်ရှာဖို့ခမားတို့စူးစမ်းခဲ့ပြီလားစူးစမ်းခဲ့ပြီပါဆရာကြီးထမြောက်ခဲ့ရဲ့လားအထမမြောက်ခဲ့ပါဘူးဆရာကြီးထမင်းဝကြရဲ့လားမဝခဲ့ပါဘူးဆရာကြီးထို့ခါတယောက်ကဒါကြောင့်ဆရာကြီးကိုအာကိုပြီးရှောက်ကြခြင်းဖြစ်ပါတယ်။ဟုတ်ပြီငွေရမှုအတွက်ဆိုရင်ဘာမဆိုပြုတ်ဝင်ကြရလား။ပြုတ်ဝင်ပါတယ်ဆရာကြီး။ထို့အခါတယောက်ကကြိတ်ခိုင်းပါဆရာကြီး။ဟေးရွေးချယ်ပြီးခိုင်းရမယ်လား။တယောက်ကဒီလိုမဟုတ်ပါဘူးငွေရမှုကိုဆရာကြီးညာနဲ့ကြည့်ပြီးခိုင်းပါလို့ဆိုလိုခြင်းဖြစ်ပါတယ်။တယောက်ချင်းဆောင်ရွက်ရသည့်အတိုင်းအများနဲ့ဆောင်ရွက်ခြင်းကထမြောက်လွယ်တယ်မဟုတ်လား။မှန်ပါတယ်ဆရာကြီး။ထို့အခါတယောက်ကညီရင်ထမြောက်လွယ်ပါလေ။အေးမှန်နေညီရင်ထမြောက်လွယ်တယ်။ကောင်းပြီညီညစ်ဖို့ရမှာသစ္စာရှိခြင်းဟာရည်ကြည်တယ်မဟုတ်လား။မှန်ပါတယ်ဆရာကြီး။ gain ဒါကြောင့်အတင်းသားချင်းချင်းသစ္စာရှိကြဖို့ရှေးဥစွာငါစီမံမယ်။ကောင်းပါပြီဆရာကြီး။ငါကရှေးထုံးရှင်းနီးကိုနှစ်တက်တဲ့လူတယောက်ွယ်။ဒီတော့ရှေးကလူစုများသစ္စာပြုကြတဲ့ထုံးစံအတိုင်းငါစီမံခြင်းနဲ့တဘောကြကြလား။ဘာမဆိုတဘောကြပါလေဆရာကြီး။ထိုအခါမောင်ချစ်ခိုင်သည်မောင်ချဓာတ်သက်ကိုထုတ်၍မိမိလက်မောင်းကိုရှေးဥစွာဖောက်ပြီးလင်အသင့်ဆောင်လာသောခွက်တစ်ခုသည်တို့သွေးများကိုစီးကြစေ၏ထို့နောက်အခြားသူများအားလက်မောင်းကိုတယောက်စီဖောက်စေ၍စီးကြသောသွေးများကိုထိုခွက်သည်တို့ပင်ရောနှော၍ထည့်စေရာလူအလုံးတို့သည်သူ့ထက်ငါတက်သည့်ခေါင်းချောင်းကိုပြလိုကြသည့်ဖြစ်ရကားတဦးတယောက်တော်သူကများရှုံမဲ့တွန့်ဆုံခြင်းမရှိခဲ့ချေ၎င်းနောက်မောင်ချစ်ခိုင်သည်ခွက်ထဲမှသွေးကိုရှေးဥစွာတောက်ပြီးနောက်တယောက်စီကန်းလန်းလေရာလူအလုံးတို့သည်အားကြလဲရှိသောအရှင်ကြောင့်မတွတ်မယွံပဲအနှဲငယ်များစီတောက်ကြလေ၏ရင်းကဲ့သို့သွေးချင်းနှော၍တောက်ခြင်းသည်သစ္စာရှိဖို့ရင်းနှင့်ဆက်သွယ်ခြင်းရှိဟန်မတူတော်လဲတောက်သုံးသူအသည်းသည်စိတ်တ၌တေးသေးချာချာထိခိုက်သောအပြုအမူဖြစ်စေသောကြောင့်ရှေးလူဟောင်းတို့၏နီးစနစ်သည်ခေတ်ကာလလူများထင်မှတ်တဲ့ကဲ့သို့အတိတ်ပဲရှိမဟုတ်ချေခေကာလလူများကထိုကဲ့သို့တစ္ဆာပြူပြီးမှတစ္ဆာဖောက်တော်သူများမရှိသလိုဟုမေးမြန်းကြပေလိမ့်မည်။မိကဲ့သို့အကြက်ခံ၍မေးစီကမူစိတ်နှလုံး၌တည်တည်ချာချာမိမိရာရာထိခိုက်တော်ပြုမှုတစ်ခုသည်ပြုသူမြင်သူပါဝင်သူတို့၏စိတ်၌ဆွေးလန်းခြင်းတစ်ခုဖြစ်နေ၍ထိုစိတ်ကိုချုပ်ချယ်ခြင်းစေ့ဆော်ခြင်းပြုနိုင်သည့်တကူအာနိသင်ရှိကြောင်းမူကားငင်းဆိုနိုင်ကြမည်မဟုတ်ချေ။ထို့ကြောင့်လည်းခေတ်ကာလခေါင်းဆောင်များပါဝင်ကြသည့် Freemason ခေါ်ပရှုခေါင်းပြတ်တင်စတဲ့အသင်အပင်ကြီးများ၌အထက်ပါပြုမှုမျိုးနှင့်အလားတူဖြစ်သောလူဝတ်ဒီခန္ဓာများကိုယခုတိုင်ဆောင်ရွက်လက်ရှိကြခြင်းဖြစ်လေသည်ထို့သို့သောခန္ဓာမျိုး၏အရေးပါရာရောက်ခြင်းအကြောင်းကိုခေါင်းဆောင်နားလည်ပြီးဖြစ်သောမောင်ချစ်ခိုင်သည်အသင်သားချင်းချင်းသစ္စာပြုခြင်းအခမ်းအနားဆောင်ရွက်စေပြီးနောက်အတင်းသားများအားနောင်တယောက်နှစ်တယောက်ခွဲပြားခြားနာခြင်းရှိစေခြင်းကတယောက်လင်နံပါတ်တစ်ခုစီပေးလေ၏မောင်ချစ်ခိုင်ထူကဲတော်တက်သည့်တခုမှာလူတဦးတယောက်ကိုတစ်ကြိမ်တစ်ခါများတွေ့မြင်ရလျင်ဘယ်ခါမှမမေ့နိုင်ခြင်းသည်ဟုသောတက်သည့်ပင်ဖြစ်လေသည်
都偏远毛之干地，每每一现在，人家彭古新的西藏海鲜来许多，卤面和吊丝鸡干面呢，卤阿弟弟伊阿米，你伢呢的话，面拿过把满面难给来的。毛之干地吊丝鸡呢到卤面个，等那到啥的片，南北先来考试员，每每麦当烧顿，热大比片多，阿米弟弟那边嘛，三亚南北面个，片说热麦钱不来。都批多讲，特别面的米米都一些啊，米都米话偏远，米的也难内讲，没地也难多嘞。毛吃看个木，南北的米都，米的也，米的面南有啥的偏，对嘛是怎样？阿龙公对比批来的，应该都对嘛是怎样？南北先比比闹，毛吃看的，米米都等到渐渐地些老家，地南渐渐是渐啊，不等一下都乌头奶，包山北岳老了很多。毛觉得这面个，阿等到掉了的可是北岳哩。阿等到面的，来讲的这个，阿美干比嘛上到亚细亚伊，你是那代，阿包山一些面那段，阿段白嘛，土得太阳皮哩呀，这些嘛，阿巴代包山皮哩哩。阿等到面的，阿他巴的这个，因几段滴滴得来是啥子？就看那文字的讲呀。这是一个记者在那边嘛本车要为什么姑姑啊不应该来姑姑对家了出看阿龙啊对吧也是啊拉来拉吧比嘞该这个人家多大了啊真不会你在那边到了吧比那边人家是哪一个啊是为什么家家了刚吧比下去就这个弟弟比来没就个时间是那几的路边哦是哪一首音是哪一弟弟要没那么家是要不家家了谁家话在这？高米吊丝片家，南北的多少？南北的嘞，三多里。俺们那看家多卡，南北那多少？应该说俺们那是快越六的片，老苏南南北是片多，腊毛的毛去看多，那要得讲一开里哩。别那里腊毛喊爸们啦，对喊大回事啊！阿美的跟俺家的白石沟家里那边，阿美的跟俺卢叔罗，阿美的跟布雷哥来那那边过。俺路呢，棉麻被被呢，被呢，你家们来收呢不？打车的那个，西安的个，把我闹哪里去啊？都罗来是闹是呢，披露下不回。打车，俺路路的个，吊丝棉来比松山比比呢？谁家把些啊？松山比把比，俺路来买六七把呗。啊，看瞧，毛车看的，高背山顶个，他把你带破西比的嘛啥鱼？啊，直接打边带前面。跑春前面，米也炸得多来龙骨，带开前面，对毛格边呢，我该是一个新年旅游前面，香槟尼玛了高，槟榔嘛了高，槟榔苗苗吃前面，麦几块前面，阿在安迪嘛搞过结婚月，不生娃了苗他妈，你偷前面，啥的么高木苗苗多个，谁故事单上月家里，毛吃开嘛木，古代嘛巴黎嘛比较难多，给啥苗嘛的吧。来讲古人来把上月清明时节，地春游、西门游、南北游，外人晒头游面大比老开远。腊毛呢，恰等大面个，阿三妈送单上月家下来的。都把到嘞，地春西门年头前呢，外人晒头前业绩涨过，阿等大阿龙个，阿地面比较的皮多涨。要拉开到皮西面那嘛，毛吃看个微数据啥情况，都调到度个面，你多感官前面皮开去。阿车队跑遍开比到路面呢，把生活拉面他妈，阿在安尼搞过去，当看见地糊到路嘛，人马比队，人马队到路皮去哩。那刚好路过，毛吃看个，阿把你带上月里，小五说毛吃看的，人马的前面，得有的前面，格拉的前面程度，阿把这边带，啥子上我英里巴达那皮子，人马巴达那皮子，人内是皮人内皮哩，啥代码比不来伊，没手机个面。像我们那些人都留守登记的人啊，没属于特别个养下来睡觉，就那多古代，用几十条老道泥烂片地势压瓦的，那搞养啥嘛？啊，差不好，过了几十年不得多养啥皮巴的，土路中央一边养嘛，没属于啊搞过养嘛，不然也是没得难民好吧？不然也没得难道老古，就那多登记个啊，别讲上月养得难把米泥后，没配也是巴的。每一道歌，每一千大人面来算是丢多，也嘛是个东西吧的。每岁几个，这么多等到拉伸头板经纬，一面背开把门。每岁几啊，业绩的保面没损失也好。这么多等几个，大文看月少少把面。啊，个月这么多一只干股，没用几的片，没被干被内地片子。
ပလိမြားရဲ့ကိုကြီးကိုတောင်းခံနေဖြစ်စေပြုတ်ခဲ့ပါမူမိတ်ဆွေအသက်သည်ဆယ်ရက်ခန့်မြောက်ရှိဖွယ်ရသောအကြောင်းကိုကျွန်တော်တို့မမြင်မိချေငွေပေးရန်ဒီမှာစနေနေ့ညနေ၄နာရီချိန်တွင်စကော့တိတ်လန်တိမ်ဖြူလန်မိရထားတရားကြီးပေါ်မှစောင့်နေပါမိမကြီးတယောက်ဖြစ်စေတငယ်ကလေးတယောက်ဖြစ်စေပြက်ကတိန်စာအုပ်တအုပ်ကိုကန်လျက်ရှောက်လာပါလိမ့်မည်ငွေဆက်ကူကိုစာအိတ်တွင်ထည့်၍ပြက်ကတိန်ကန်လာသူ၏လက်သို့ပေးအပ်ပြီးလင်ပြက်ကတိန်ကိုယူလိုက်ပါလိမ့်အထူးတတိပြုရန်ကျွန်တော်တို့အသင်း၏လုပ်ငန်းမှာဂုံအတရေရှိလူကြီးလူကောင်းတို့အားမလုံမုံထားတို့ကလူစုများငားရမ်း၍အသက်ကိုရချခြင်းသည်ဟူသောဘေးအန္တရာယ်မှကာကွယ်ရန်ဖြစ်ပါသောကြောင့်ပလဲ့ရာရှိများထံတတင်းပေးဖို့ခြင်းမှရှောင်ကြဉ်ပါရန်မိတ်ဆွေအကျိုးအတွက်တောင်းပန်လိုက်ပါသည်ကိုပွင့်ဆိုင်အသင်းအထက်ပါစတွင်ပါရှိသည့်ပထမကွက်လက်မှာထိုးတူနှင့်အရှုပ်ရှင်းဖြစ်ရဖို့သည့်ကိစ္စတစ်ခုခုကိုရေးသားထည့်သွင်းရန်အတွက်ဖြစ်ချေသည်မောင်ချစ်ခိုင်သည်ထိုသို့သောစာမျိုးကိုမပေးဖို့မီထိုသူ၏အထုပ်ပတိကိုနှင့်ရက်များစွာကကြိုတင်စနေနာပြီဖြစ်သောကြောင့်အလုတ်ကြီးတမားတို့မိဒီမှာကိစ္စတစ်ခုခု၌အခြားသူများနှင့်အတိုက်ခံဖြစ်ရဘူးသည်သာလျှင်ဖြစ်သက်မြဲတိုင်းထိုကိစ္စကို၎င်းကွက်လက်၌ထည့်သွင်းရန်တတင်းရခဲ့ပြီဖြစ်ချေသည်စာကိုရရှိတော်လူသည်ထိုကိစ္စကိုထည့်သွင်းဖော်ပြထားခြင်းကိုတွေ့ရတော်ခါတွင်မိမိ၏အသက်ကိုရန်ချနေသူများရှိသည်ဟုသောတတင်းကိုအလွယ်တကူနှင့်ယုံကြည်သက်လေသည်ဒုတိယကွက်လက်မှာလှစင်ချင်းမီ၍မီမြပေးရမည်ဟု၍ထည့်သွင်းရန်တွဲဖြစ်လျာမောင်ချစ်ခန်သည်အမြော်မြင်ရှိသောလူတယောက်ဖြစ်သည်လျောက်နှင်းလောက်အောင်တောင်းခံခြင်းမပြုဘဲတတားကြည့်ပြူစွာနှင့်ပေးနိုင်လောက်ယုံမြသာလျှင်တောင်းခံနေရှိလေသည်ဥပမာတလလင်ဝင်ငွေ1000ကျပ်ခန့်ရှိသောတထေသူအားကာကွယ်ကြေးဖြင့်နှင့်တလလင်ငွေ100ကျပ်မြတောင်းခံသည်ကထိုတထေသည်အချီနီပေးရခြင်းဖြစ်သည်ဟုတဘောထားခဲ့စေကမူပလိများအားတိုင်တန်းခြင်းစစ်စေးမင်းများခြင်းဌာနာသို့မကြခဏဆင့်ကိုတဖြစ်တွားရောက်ရခြင်းအဆရှိသည့်ဒုက္ခများကိုရှောင်ကွင်းလိုသည့်ပြင်မိမိကိုယ်ကိုအစဉ်အမြဲတည်နှင့်စောင့်ထိန်နေရခြင်းသည်ဟုသောစက်သည်ဆင်းရဲခြင်းကိုလည်းအလိုမရှိသည့်ဖြစ်သောကြောင့်ငွေကိုတတ်မဲ့မောလာသောကလားတထေးများပင်လည်းအောင်ဤတီးခံလျက်ပေးကြရလေသည်စာကိုပေးပို့ပြီးသည့်နောက်မောင်ချစ်ခိုင်သည်မိမိအတင်းသားတယောက်ကိုတရှိုးအဖြစ်နှင့်လှူထား၍၎င်းအတင်းသားသည်ထိုတထေး၏အသွာလာများနှင့်တထေးအိမ်၌လူဝင်လူထွက်များကိုတစောင်းမှချောင်းမြောင်းကြည့်ရှုလျက်ရှိရာပလိများနှင့်ဆက်တွယ်ချင်းပြုခဲ့သည်ဟုတစုံတရာတင်ကမကင်းဖွေရာအကြောင်းရှိခဲ့ပါလင်အစည်းအဝေး၌တန်တန်းရလေသည်ထိုအခါမောင်ချစ်ခိုင်က၎င်းတထေးအားမိသို့သောပြည်မျိုးပေးထိုက်ကြောင်းကိုချင့်ချိန်ဆုံးဖြတ်လေသည်မောင်ချစ်ခိုင်မှာဟိနကနဲ့အလားတူစွာကံစားတာလျောက်စူးမိုက်နေရခြင်းဖြစ်များတော့လေဗဟုသုတနဲ့၎င်းအမြော်မြင်နဲ့၎င်းလူကြီးဖြစ်တတ်သောရည်ချင်းနဲ့၎င်းပြေးစုံလုံလောက်သူတယောက်ဖြစ်စေသောကြောင့်၎င်းတထေအားမိမိတပည့်စကားသလုံးသည်နှင့်အပြစ်ပေးစင်ခြင်းမပြုသေးဘဲထို့သို့သောကိစ္စမျိုး၌မိမိကိုယ်တိုင်ဆစ်လျှောက်စုံစမ်းခြင်းပြုလေရှိလေသည်ရင်းကဲ့သို့၎င်းကိုယ်တိုင်လှုပ်ဝက်စုံစမ်းသည့်ဖြစ်ပလိများနဲ့ဆက်သွယ်ကြောင်းထင်ရှားစွာသိရှိရသောခံနိုင်မှုမောင်ချစ်ခိုင်သည်မိမိအတင်းသားများနှင့်တကွအခြားတထေးများပါတကယ်အလုံးလုံးသောသူဟု၍တည်လောက်စီရန်ပြင်းပြင်းထန်ထန်အပြစ်ဒဏ်စီရင်တတ်လေသည်အစည်းအဝေးများ၌မောင်ချစ်ခိုင်မှာမျက်နှာဖုံးသက်ဆင်ထားသည့်သို့ကြောင့်မိမိတဘောထားကိုမျက်နှာထားဖြစ်ပြရန်အခွင့်မရသောညာလင်အစင်မပြတ်တည့်ရစွာဝတ်ဆင်ခြင်းခန့်ညာတော်ကိုဟန်မှုရရှိခြင်းပြက်ပြက်တောက်တောက်ပြောတတ်ခြင်းကြိုဆက်ဆက်ဖြစ်လက်သောအနေထားရှိခြင်းတီးတို့များပြောတော့လေသူတပားတို့ဟစ်အော်တလောက်ပေါက်လှသောအတန်ဩဇာရှိခြင်းအဆရှိသောဂုံချင်းရာတို့ကိုမြင်ရတို့တပည့်ပေါင်းတို့မှငါတို့ဤဆရာကထားပြီးတော့ကတိပြောမိသောစကားကိုဖောက်ဖျက်မိလူတယောက်မဟုတ်ပဲပြုတ်ဖွယ်ကိစ္စဟုသူများကိုတဲတဲမဲမဲဇွဲတန်တန်ဆောင်ရွက်မိလူတယောက်ဖြစ်သည်ဖြင့်၎င်းအားညာဝဖြန့်တန်း၍မရနိုင်ကြောင်းကိုလည်းအကဲခတ်မိကြလေ၏ကာကွယ်ကြီးတောင်းတော်စာကိုပေးပို့ပြီးနောက်ထိုတထေးသည်ပလိများနှင့်ဆက်သွယ်ခြင်းမပြုဟု၍စိတ်ကြည်နက်ခဲ့ပါလင်ချိန်ဆိုတော်နေ၌လူယုံတော်လှမောင်သည်ကားတစီးနှင့်ထွက်လာ၍ချိန်ထားသောနေရာကိုဖြတ်မောင်းသွားပြီးလင်မိမိလူရောက်မရောက်ကိုကားပေါ်မှဆောင်းမြောင်းကြည့်ရှုသွားလေ၏အနီးအပား၌အရွက်ဝတ်အရက်စားနှင့်ပလိများရှိလေသလိုဟုသောအချက်ကိုလည်းခြံလက်၍မထားခဲ့ချေမိမိလူရောက်နေ၍ပလိနှင့်တူသောလူမရှိဟုခြေနှက်ခဲ့ပါလင်လှမောင်းသည်ကားကိုမနှီးမဝဲတို့မောင်းနှင်သွား၍လမ်းဘေး၌ဆက်ရက်ထားပြီးလင်ကားပေါ်မှဆင်း၍လူသွားလူလာများကိုကြည့်နေလေ၏စည်းတဲ့မိမကြီးဖြစ်စေတငယ်တယောက်ဖြစ်စေမိမိလူဆောင်နေရသို့သွားမိကိုမြင်တော့ကလှမောင်းသည်ထိုသူကိုခိတ္တသားထား၍ပြက်ကတဲ့တအုပ်ကိုပေးရပြီးလင်ရှေး၌ဆောင်နေသောလူတယောက်ကစာအိတ်တစ်လုံးနဲ့လဲလဲယူလိုက်မည်ဟုမှားထားပြီးနောက်ပတ်စံတမန်ငါးမူးတန်သည်ပေး၍လှုပ်လိုက်၏
少年的路地别个人干了到美马机构面头看别个人够预约杀一个别来了呀杀毛家人看蓝蓝马干呢这片片毛月来了里杀毛的头盖都来了经过面头看头路地美马机闹都来没来超级呢阿给月头路家美马机啊切啊看月来很多人嘞杀毛的美马机构对没看到呗干呢毛车到里头路家我被逼闹脱到八零零拉毛的美马街闹度阿多微微要来比零而且身体几比嘛杀一股蓝鱼脱到零杀不他的内马杀鱼不能那三个千票没票过少家境内比票多少我一股拉干度拉毛嘛趁得老别人的门面拉去拉毛也面带老土嘛送到本来木摊到而且是阿龙的国面临面前地内奥西部他前面批了呀送到面呢高本山登记嘛阿林要耐心的路面呢毛天耐心的路面呢都拉起的这卡嘎母嘎我一当看亚到的铁地高本山登大面没得好不能面呢是对他的都批阅送到面的我一边面内内请他到年呢没你们为是带着带不嘛少年家里拉毛的送到面我们面多久没马机掉啊别个人够别月骂他来这铁地别个人够预约杀一股别别人撤多了拉毛的干内看蓝蓝马来了人没马机构来你都送到面我是可能面来的片没马机构对没看到呗杀了毛年多了送到面的没马机构一旦月四十面面也对古本山的内阿连杀的这么细的屁股地细家里都要对美马街阿西西美面的片别个人被爱对有了个那个地多家里图将我多吃比片多毛去看的闹闹我当然给三年来拉毛我们看到呗阿差等大家过谁看了毛去看高上来许多古本山等于北京许多你是那图吗不里面的图等于将我带龙沙的中途也是多的那的片呢毛去看的来刚带龙沙过飘飘来的片子都地母后你是那地图将来地成来的片子比如老面片里亚嘎谁嘎别人闹嘎来亚的给都妈咪奶奥西尼开来的这卡的人也记得给啥的中途不报了给的片毛去看的咪咪哥哥等大面没得这边十多千票人开人来去乌巴马阿丁那条股票是那条股票是这真是看样给啥的股不报了的数字毛去看的沙袋嘛马家家昂嘞马少奶阿西维尼亚袋昂嘞马少奶是你给伊偷渡多看牛奶毛去看的拉毛过偷渡一年都是六亚伊偷渡表情阿片偷渡那拉毛都嘛掉面那个掉面部多加几个满意都要转来搞十多钱的偷面那边比较给伊阿贝江苏罗偷渡的新南北的那个毛拉北地户地势亚亚多嘞拉毛内毛去看多伊十多钱个木被卡面地面宽没亚起多张撇起的人家都按照调戏情谊阿就接受过地势的撇月毛去看的拉毛阿明明内都被卡面天天下下穿文宽没表个去高本山的电影加快几多文宽吗拉伸的汤家一台没内地撇月阿等大面一些些一段冷老气的撇呀阿查到你两面撇文宽面麻木西瓜撇的波他那里撇月毛去看的露露妹妹阿东段为数的数高弄他比脸本来阿查里的这都也大破表来许多阿车银卡内幕毛去看的等那欧沙多等公龙绝望都露掉一阿车都等要开比片月六位算内产流到张杰来许地做教香港没有不如跟人不过你自然阿看过顺龙开比脸不过没有来表跟一段应急的上上路月这都对需要的带不会杀及无去看胡道明年看那带面算内产来许地阿看空香港没有那位的来来亚水文的乌龙杯明若多级温柔点都要得到的秘密秘密会有事秘密一的爱心嘎嘎英里马里给都卫生员高分交奶并压定价开压阿表报约中高里将都表示定价开发到来为本沙本大本拉本表本书本阿龙手路马爱心嘎都把拉开压的英里很大目的联系的片源每天以交心片片接来得到有了可能怕给你包人看着等待带面拉到面来包裹阿妹们看看亚巴姆包色色上转转呢等那个妈圣诞过催命有面拉到许多等给妈掉虎月看门家前面皮里的
ယခုမှမူဖခင်အစင်လုံးကျော်ရုပ်လက္ခဏာမျိုးနဲ့မိခင်ဤတိမ်မွေးနှုကြီးမိမပိသားသောအမှုရာကိုဘိုးဆန်ဆန်ဖျက်လက်သွက်လက်သောကိုဟန်လက်ဟန်ဖြင့်ရောနှောလျာကအဘေချောမောလှပယုံမြတ်မကသေးပင်မိမချောမိမလှတရားများနဲ့ထိုင်နေကြသည့်လူထု၏လက်တွင်တယောက်တည်းရှင်းရှင်းကြီးပေါ်ထွက်လာသောရုပ်လက္ခဏာမျိုးဖြစ်ပါပေသည်ကျွန်ုပ်တို့ရေးသားဖော်ပြလက်ရှိသောအချိန်ခါ၌မိမိရည်သည်ကောလိပ်ကျောင်းမှအရင်အောင်ပြီးဖြစ်သည်ဖြင့်ဆက်လက်၍မတင်တော့ပဲအတိအမှောက်ကောင်းကောင်းကိုနားထောင်ရန်ဝါသနာပါသည့်ဖခင်ကြီးဦးအောင်ဖေဟာဖြိုဖြေမှုတွင်ဆန္ဒသီချင်းပညာကိုအင်္ဂလိပ်ဆရာမကြီးတယောက်ထံ၌၎င်းမြန်မာတချင်းကြီးတချင်းခန့်များကိုမြန်မာဆရာကြီးတယောက်ထံ၌၎င်းသင်ကြားလေ့လာလက်ရှိလေ၏ပင်စင်ငိမ့်စားရေးပိုင်ဦးကျော်တော်နှင့်ဒေါက်တန်းတင်တို့၏သားအင်းဆွတ်တော်ခင်မောင်ကလေးသည်ဦးအောင်ပေလက်အောက်တွင်အမှုထမ်းလျက်ရှိရာဦးအောင်ပေသည်ဦးကျော်တွန်းနှင့်ကျောင်းနေဖက်တငယ်ချင်းဖြစ်သည့်ပြင်ခေမောင်ကလေးသည်လောက၌ကြီးပွားသည်ဟုဆိုရညာတော်လဲအိမ်တွင်းရင်းနှင့်ပတ်သက်၍အကြီးအကျယ်စိတ်မချမ်းသာဖွယ်ရာရှိနေသောဖခင်ဦးကျော်တွန်းအားတမညသားတို့၏တဘောထားမျိုးမဟုတ်ဘဲအထူးသဖြင့်စိတ်ရှည်စွာပြုစုဆောက်ရှောက်၍ဖခင်၏စိတ်ချမ်းသာမှုအတွက်အထူးအလေးမြတ်ပြုသောတားတယောက်ဖြစ်ကြောင်းကိုမျက်မြင်ကိုယ်တွေ့ဖြစ်ချေသောကြောင့်တမညလန်းအောင်ရရှိလေတယောက်အနေဖြင့်တဘောမထားဘဲသူသားနောင်မယ်တယောက်ကဲ့သို့အယောတဝင်ခေါငယ်ဆက်ဆံလျက်မိမိနေရင်သို့ဝင်ထွက်သွားလာခွင့်ပြုလေရှိလေ၏ခေမောင်ကလေးသည်တယောထိုးခြင်းနှင့်ဝါသနာပါရှိသည့်ဖြစ်၍ဆရာကောင်းများကိုခေါငယ်တင် जा ပြီးလျှင်အားလက်သောညနေခင်းချိန်များတွင်ဦးအောင်ပေ၏နေရင်သို့တယောနှင့်သွားရောက်၍ပတ်ပြူးယူရယာမဆာ၍တချင်းကြီးတချင်းခန့်များကိုမိမိရည်ကစံနေအဖြစ်၎င်းခေမောင်ကလေးကတယောနှင့်၎င်းတွဲဖက်တီးထိုးကြလျာတီးမုတ်ချင်းကိုနားထောင်ရန်ဝါသနာပါသည့်ဦးအောင်ပေနှင့်ဇနီးတော်ကြည်ဝင်းတို့မှစူဖာကြီးများပေါ်၌ထိုင်ကာတပြုံးပြုံးနှင့်နားစည်းစိမ်ခံလေးရှိ။အသီးသမားနှင့်အဆူသမားတို့ဖြစ်စေအသီးသမားချင်းဖြစ်စေတယောက်နှင့်တယောက်တွဲဖက်တီးဆိုတီးမုတ်ရတော်ခါတွင်စီဝါကဲ့၍အဆဆအရာရာညီညွတ်ချင်းရှိခဲ့ပါလင်။မိများလောက်အရသာရှိ၍တယောက်အားတယောက်မိများလောက်ခင်မင်သောတဘောဖြစ်ပေါ်လာတဲ့ချင်းကြောင့်ကိုတွဲဖက်သည်ဆိုတိမုတ်ချင်းပြုကြဖူးသူတိုင်းပင်အသည့်ဖြစ်စေသည်ခေမောင်ကလေးနှင့်မိမိယူလိုမှာလေဆရာတို့တပည့်မဟုတ်ကြစီကမူမန္တလေးမြို့ဆောင်းဆရာကြီးဟိန်နာဒေဝထာ၌ဤခံတင် जा ခဲ့ပူသောဆန္ဒရဆရာနှင့်တယောဆရာထံမှအသည့်သည်ဤခံတင် जा ကြခြင်းဖြစ်သည့်ဖြင့်တကိုင်းတဲ့သားများဖြစ်ချေသောကြောင့်မိမိတို့တက်မြောက်ပြီးသည်များသောတီးချင်းကြီးများကိုအသူတွဲဖက်တီးထိုးကြရာတွင်ပေါဝင်အောင်ကန့်ညီလက်ရှိလျာခေမောင်ကလေးကမိမိရည်သည်ဝင်ထောက်၏သမီးဖြစ်ခြင်းရုပ်ရည်ချောမောလှပခြင်းစသည့်ဂုဏ်ချင်းရာတို့ကို၎င်းမိမိရည်ကလည်းခေမောင်ကလေးသည်ယာတုထာဏန္တရလက်ကန်ရှိသည့်လူချောလူလာတယောက်ဖြစ်ခြင်းသည်ဟုသောဂုဏ်ချင်းရာကို၎င်းအပထားပြီး၍တွဲဖက်တီးထိုးရာ၌တယောက်နှင့်တယောက်အပေးယူဖြောင့်လျက်တယောက်၏တဘောကိုတယောက်သိနားလည်ခြင်းသည်ဟုသောအရာတာကိုအတူတကခံစားရခြင်းသည်ဟုသောအချက်ကြီးတစ်ခုထဲနှင့်ပင်တယောက်ကိုတယောက်ခင်မင်သတ်မှတ်ခြင်းရှိကြမည်ဖြစ်ချေသည်ရုပ်ရည်ချောမောလှပသည့်နမဲကျော်အညိတ်မင်းသမီးသည်ကြောက်အိုးခွဲဖြစ်သောတီလုံးဆရာနှင့်၎င်းလူကြိုက်များလာသောဆံမင်းသမီးချောသည်အသားမဲမဲပါးစပ်ပြည့်ပြည့်ရှိနေသောဝိုင်းဆရာနှင့်၎င်းချစ်ကြိုက်ဆုံမဲကြခြင်းများမှာထိုးထိုးသောတဘောပင်ဖြစ်ကြောင်းနှင့်မင်းသမီးများကိုယ်တိုင်ကဝန်ခံပြောဆိုခြင်းများကိုလည်းကြားရဖူးချည်သည်ခင်မောင်ကလေးနှင့်မိမိရီတို့သည်ဆူအပ်ခဲ့ပြီးသည့်အတိုင်းတယောက်နှင့်တယောက်မိတ်ကျန်တဝင်ခင်မင်းသွေးသားတို့ဖြစ်မှအပြိုနှင့်လူပြိုဖြစ်ကြသည်ရောက်လေနှစ်ပတ်သက်သောစုံမဲ့ချစ်ခင်ချင်းဖြစ်သူကူပြောင်းခဲ့ကြပြီးဖြစ်တော်လဲခေမောင်ကလေးသည်မြင်ချင်တိုင်းမြင်တွေ့ချင်တိုင်းတွေ့နေရတော့ဖြစ်နေပင်ခြေနဲ့ရောင်ရဲလက်ရှိသည့်ဖြစ်သောကြောင့်မိမိမိသားချောင်းကိုဖွင့်ဟပြောဆိုရင်အကျင့်မရခဲ့သေးခြင်းတနေ့တနေ့ခေမောင်ကလေးသည်ခြာကြည်လန်းရှိမိမိ၏နေအိမ်မှညစာထမင်းစားချိန်တွင်မိမိ၏တယောကိုမော်တော်ဆိုင်ကယ်နောက်မေးတွင်တင်လျက်လန်ကက်စတာလန်းရှိဦးအောင်ဖေတို့၏နေအိမ်သို့ထွက်လာခဲ့ရာထိုအိမ်တို့ရောက်တော့ခါတွင်ဦးအောင်ဖေနှင့်ဒေါ်ကြည်ဝင်းတို့သည်မိတ်ဆွေတယောက်၏အာသုဘအိမ်သို့သွားနေခိုက်ဖြစ်သည်နှင့်တကိုယ်တည်းဖြင်းချင်းတရားစွာဆန္ဒရကိုမခုတ်တရုတ်လက်ဖြင့်သူ့ကဆန်းနေသည်မိမိရင်ထဲတွေ့လေ၏၎င်းတို့နှစ်ဦးမှထိုကဲ့သို့နှစ်ကိုယ်တည်းသူ့ရသည့်အချိန်ပေါင်းများလာပြီဖြစ်သောကြောင့်ဤသို့သောအခါမျိုးတွင်အပြိုလူပြိုတို့၏ဖြစ်သက်သည့်တုံလောက်ခြောက်ခြားခြင်းမျိုးအလင်းမရှိသလောက်ဖြစ်နေ၍ခင်မောင်ကလေးသည်တယောကိုအိမ်မှထုတ်ကာဆန္ဒနှစ်ပေးရှိကလပ်ထိုင်တွင်ထိုင်ပြီးလျှင်ကြိုးညှိရန်ပြင်ဆင်လေ၏မိမိရေကလက်တံပြ၍အတန်ညင်ညွတ်သောအခါတွင်ပွေခံပြီးနောက်စပြုကျွန်းလုံးတချင်းခန့်ကြီးကိုတွဲဖက်သီးကြလျာတချင်းခန့်ဆုံးတီနောက်၌ဆံရတောင်ကျွန်းလုံးကျိုးကိုထုံးစံတိုင်းဆက်လက်၍သီးကြလေ၏
တယောသန်နဲ့ဆန်ရသန်တို့မှာအချီအစား၌၎င်းအဆုံးသက်အဖြတ်တောက်၌၎င်းအချင်းချင်းထက်ထက်မပြတ်မလတ်လေ့ကျင့်ထားသောစစ်သက်မှစစ်သားများ၏ခြေလှမ်းကဲ့သို့စက္ကန့်တမြင်ခန့်မြတင်းချွတ်လွဲချော်ခြင်းမရှိအောင်အလုံးစုံကန့်ညီလျက်ရှိရာကတီးသူထိုးသူနှုတ်စလုံးတို့မှာတီးနေစေတွင်၌၎င်းတီးချင်းအဆုံး၌၎င်းပီတိများစိတ်မြီအောင်နှစ်သိမ့်ခြင်းဖြစ်ကြလေကုန်၏။တယောနဲ့ဆန်ရကတော့ဖြင့်ကျင့်သားဝနေလို့ခီတိုင်းခိုက်နေပါပြီ။ကိုကိုမောင်အဆိုးနဲ့ဒီတလှဲလောက်ဆန်းကြည့်ရအောင်ကိုကိုမောင်ကတေးချင်းတစ်ပုတ်လောက်စူဆန်းပါလားတီးခွက်ဖို့တော့တေးချင်းကြီးကကောင်းပါရဲ့စူလို့ကောင်းတာကတော့ဘောလေတို့တေးထက်တို့ကကောင်းတယ်မိမိကြီးရဲ့စူပါလေးစူချင်တာရီဆမ်းပြီးလိုက်ရတာဗောကဲဒါဖြင့်ဘောလေစူမယ်တေးခံပြီတော့မိမိကြီးဒီဆန်တရားဖြင့်တေးခံပြီးပြီးနောက်ခင်မောင်ကလေးဒီမကျေလုံးမတုံးလုံးသောအတန်နေထားဖြင့်ကွယ်လွန်သူဥပြုံးချူရေးသားခဲ့သည်မိုးနက်ဒေဝီအစချီဘောလေကိုတီးဆိုလေ၏ခင်မောင်ကလေးရဲ့အတံမှာစင်တန်ဇက်တံမဟုတ်ဘဲအရက်တံရိုးရိုးမြတ်ဖြစ်တော်ညာလေနားထောင်၍မငြိမ့်နိုင်လောက်သည့်အတံဝါအတံအောင်ကြီးမျိုးဖြစ်၍မိမတအူးတယောက်ဤယူဘကာယကိုအလွန်တရာထိခိုက်ရင်ကျိလှသောစကားအသုံးနှုန်းတို့ဖြင့်ဖွဲ့နှဲ့ချီမှန်းခြင်းဖြစ်သော၎င်းတီးချင်းကိုတီဆိုရင်ပင်လှိုက်လိုက်လဲလဲဥထဲတဲထဲမှရိုးရိုးရွရွထကြွလှုပ်ရှားခြင်းဖြစ်လာခဲ့ဟန်ဖြင့်မိမိရေးမျက်နှာကိုစစ်စစ်ကြည့်ကမျက်နှာသာတည်တည်ဖြင့်တီဆိုလေ၏တီလုံးဖြစ်သောနေ့စဉ်တွင်ခင်မောင်ကလေးသည်မိမိရည်မျက်နှာကိုစစ်စစ်ကြည့်လျက်ရှိရာမိမိရည်သည်ဦးခေါင်းကိုမထောင်တော့ဘဲငုတ်လျက်သီးလေ၏တီလုံးသောနေ့ခတ်တွင်ခင်မောင်ကလေးကရေးလဲရေးတက်တက်ဦးပြုံးချူကြည့်ပါပဲဗျာဘယ်တော့ကများသူမြင်တော့ပါလဲပါမြင်တာလဲကိုကူမောင်ရဲ့ခင်မောင်ကလေးသည်တချင်းကိုဆက်လက်၍စူပြန်လေ၏မဟုတ်ပါဘူးကိုကူမောင်ကဘာရင်ညံ့ညံ့ပြီးပြောနေပါလဲထိုခါ၌တချင်းစာသားတဲ့တွင်နှခါမကဘူးစေခါတောင်တည်ဝင့်ပါသေးရဲ့ဗျာဟုစာသားပါရှိလျာထိုခါမိမိကြီးကဘာကြောင့်တည်ဝင့်ရတာလဲကိုကူမောင်နှမကလေးမိမိကြီးနဲ့ကဟေကွန့်ရလင်ပြောတာဗောကိုကူမောင်ကလည်းတချင်းနဲ့ပါတဲ့စကားတွေပဲတချင်းတဲ့ပါပဲမယ်ကိုကူစိတ်ထဲမှာရှိတာတွေနဲ့တတဝေမသိအောင်ကြိုက်ပြီးနေလို့မို့စိုးရတာအရသာလဲရှိလှိုက်လှိုက်လဲလဲလဲဖြစ်လိုက်တာကိုကူအတန်ကိုစဉ်းစားနားထောင်ကြည့်ပါတော့လားနမယေပေလူများထူးခြားတယ်ဆိုတာသိလိုက်တယ်မဟုတ်လားဥပြုံးချုပ်ကြီးစိတ်ကူးကောင်းတာနဲ့သူစိတ်ကူးနောက်ကိုဆိုတဲ့လူကလိုက်ပါသွားတာပါကိုကူမောင်ဥပြုံးချုပ်စိတ်ကူးကောင်းတာလည်းမှန်ပါတယ်နမယေသို့တော့ကိုကူအန်ဩတာကကိုကူတို့စိတ်မျိုးကိုတက်တက်အအတီးတက်လေခြင်းလို့အန်ဩမိပါရဲ့ဗျာခင်မောင်ကလေးဒီတနေ့တော်လဲပြောဝင်နုံနုံနဲ့စောင့်ဆိုင်းမြုံသိခဲ့ရသောမေတ္တာစိတ်ကိုတေးချင်းကလှုပ်ဆော်ပေးသည့်ဖြင့်ပြောမိသောလက်ဆံနှင့်စိတ်ထဲ၌ရှိသည်များကိုအလုံးစုံဖွင့်ဟပြောဆိုလျာမိမိရည်သည်အရွယ်ရောက်ဒီမှဆ၍ခင်မောင်ကလေးတဦးသေးကိုမျှသာလင်စိတ်ကူးတွင်ထဲ့လာခဲ့ခြင်းမှန်သည့်တိုင်စုံမက်ချစ်ခင်များတော်လဲလိမ္မာသောသမီးဖြစ်၍မိဘများကတဘောတူညီမီဟု၍လဲယူဆမိပြီဖြစ်သောကြောင့်ရှေးသုံးမပေမှု၍အတီးလိုကအပင်ချမ်းရန်သာလင်ပြန်ကြားပြောဆိုလေ၏ထိုခဏ၌ဦးအောင်ဖေနှင့်ဒေါ်ကြည်ဝင်းတို့သည်အာသုဘအိမ်မှပြန်လာကြလေရာခင်မောင်လေးသည်ယောက်ျားဖြစ်၍အာနာချင်းရှက်ရွံ့ချင်းသည်ဟုသောစကား၏အသေးပေကိုနားလေသူနဲပါလာသောပလိပတ်တွင်အမှုထမ်းတို့တယောက်ဖြစ်ညာတော်လေစိတ်ဆိုးလွယ်သက်သောဖခင်ကြီးကိုပြုစုဆောက်ရှောက်ခြင်း၌၎င်းအလုဝတရား၌၎င်းတယောထိုးခြင်းပညာကိုလေလာစီးပူးခြင်း၌၎င်းအချိန်ကုန်လွန်စေခဲ့၍အရာရှိငယ်တိုင်းလိုပင်အနည်းနှင့်များလိုက်စားလေးရှိကြသည့်လိန်နှင့်ဆံရတွင်အတွေ့အကြုံနဲပါလာသောလူတယောက်ဖြစ်သည့်ပြင်စင်စစ်မြတ်တာမှန်ခဲ၍ပထမတွေ့ချင်းဖြစ်ခဲ့ပါလင်ဘယင်ဧကရစ်နှင့်တော်သူကလေးပင်ဖြစ်လင်ကစားဖိုနှင့်မတို့၏ရွံ့ရှက်ရမြင်တမတာလျောက်တယောက်အားတယောက်လူကြီးများ၏ရှိတွင်မျက်နှာချင်းဆိုင်၍မကြည့်ဝင်ကြသည့်ဖြစ်သောကြောင့်ခင်မောင်ကလေးသည်လူကြီးများရောက်လာကြပြီးနောက်တအောင်မြတ်သာအချိန်မပြတ်အောင်ထိုင်နေခဲ့၍နှုတ်ဆက်ကဆင်းလာခဲ့လေ၏အခန်းရှိပွဲစားကြီးဦးချစ်ကန်သည်အမျိုးသားအသက်အာမခံကမ္ပဏီဟု၍ဖွဲ့စည်းရန်စီမံအားထုတ်လျက်ရှိ၏ဦးချစ်ကန်သည်ကိုးပွဲဆိုင်အသင်း၏ခေါင်းဆောင်ဂိုင်းချုပ်ကြီးဖြစ်၏အထက်တွင်ဖော်ပြခဲ့ပြီးသည့်တိုင်ဥပဒေနှင့်ဆန့်ကျင်လျက်ထောင်နှကန်းလျှောက်လုပ်မျိုးများကိုလှုပ်ဝက်သောနိလန်းဖြင့်စွန့်စားလုပ်ကံလည်းရှိသည်မှန်တော်လဲမိမိကိုယ်တိုင်နာမည်ခံ၍ထင်ထင်ရှားရှားတည်ထောင်လုပ်ကံရသောအလုပ်မျိုးကိုမူလှီးစားဖြတ်စားညံကောက်ကျစ်ဆင်းလဲသောညံနေညံနဲ့မျိုးဖြင့်မဆောင်ရွက်ပင်ကျင်းွေရင်းနှီးခြင်းဆန်ရာအမေရိကန်အင်္ဂလန်စတီတို့မှရိုက်နှိတ်ရောင်းချသောစာအုပ်ကြီးများကိုလှေလာဖတ်ရှုပြီးနောက်အိန္ဒိယပြည်သို့ပင်တစ်ခေါက်သွားရောက်၍အာမခံကမ္ပဏီကြီးများ၏လှုံနှီးလှုပ်ထုံများကိုကိုယ်တိုင်လှေလာမှတ်သားခဲ့ပြီးသည့်နောက်မှာထိုကမ္ပဏီကိုတည်ထောင်ရန်စီမံခဲ့ခြင်းဖြစ်လေသည်
လုံခဲ့တော့တနည်းကျော်နှစ်နှစ်ခန့်တွင်၌ဦးချိကန်ဒီအုပ်ဆာလက်ကန်ရှိသည့်မြေပိုင်ရှင်များနှင့်ဆက်သွယ်၍အာမခံကုမ္ပဏီတည်ထောင်ခြင်းအကျိုးကျေးဇူးများကိုပြောဟောခဲ့သည့်ဖြစ်ရာခိုင်လုံသူ၄-၅ဦးလက်ကန်ရသည့်ဖြစ်အထက်ပါအမည်နှင့်ကုမ္ပဏီကိုဖွဲ့စည်းတည်ထောင်တော့ကတွင်ဦးချိကန်ဒီဥက္ကဋ္ဌနှင့်ဒုဥက္ကဋ္ဌရာထူးများကိုနာမည်ကြီးဖြစ်သောမြေပိုင်ရှင်များအားခန့်ထား၍မိမိကိုယ်တိုင်မှမူစက်ကတရီအလုပ်ကိုသာလျှင်လက်ခံခဲ့လေသည်တို့ရတွင်ထို့တို့သောကမ္ပဏီကြီးမျိုး၌ဥက္ကဋ္ဌများမှနာမည်ခံများသာဖြစ်၍ Secretary ဒီတာလင်စင်စစ်လှုပ်လှုပ်ရ၍အရေးကြီးဆုံးပုဂ္ဂိုလ်ဖြစ်ကြောင်းကိုအလုပ်တဘော၌ကြွမ်းကျင်သူတိုင်းသိမိဖြစ်ချေသည်၎င်းကမ္ပဏီကိုတည်ထောင်ဖွဲ့စည်းခြင်း၌ဦးချိခိုင်ရွေချက်မှာနီးမံလမ်းမံလောက်ကန်ရသောအလုပ်ကြီးတစ်ခု၌ကြီးပွားလာခြင်းအဖြစ်ပထမတန်းအခြေအနေသို့တိုင်းရောက်ရန်တကြောင်းအကယ်၍ထိုးလုပ်ကြီးထားမြောက်ခဲ့ပါလင်လေကိုယ်ဖွင့်ဆိုင်အသင်းကိုဖျက်သိမ်းပြီးလင်တမာအာဇီဝဖြစ်အောင်ကောင်းရောင်ကောင်းဝယ်လုပ်ကန်စားတော့နေထိုင်ရန်အကြံရှိသောကြောင့်တကြောင်ဖြစ်လေသည်ဦးချိကန်သည်ပုဂိုးမျိုးတို့ရောက်လာခဲ့သည့်နေ့မှစ၍နီးမှန်လမ်းမှန်တိုင်းဖြစ်စေရခင်ကတခန်းတွင်ဖော်ပြခဲ့ပြီးသည်ပရိယညာမျိုးဖြစ်စေအစိုးရရရှိကြီးများဝင့်လုံကြီးကုံတယ်ကြီးပွဲစားကြီးမြေပိုင်ရှင်ကြီးများနှင့်တိကျွမ်းတို့ဖြစ်သူရအောင်မနေမနာတူဝေလာခဲ့သည့်ဖြစ်ရကနောက်ဆုံး၌မြို့ပေါ်ရှိတည်တင်တည်အပ်သောလူကုံတန်ဟူသည်များနှင့်အကျွမ်းတော်ဝင်ဆက်ဆံပေါင်းတင်းနိုင်သောခြေတို့တိုင်းရောက်ခဲ့လေ၏ဦးချိကန်ဒီပေကန်ချင်းကအောင်စီရသည်ဟူသောစကားကိုကောင်းကောင်းကြီးယုံကြည်၍တွင်တွင်ကြီးသုံးချသောလူတစ်ယောက်ဖြစ်လေရာမြို့ပေါ်၌လူရေးတန်းရေးဟူသည်များတွင်တထေဥစိန်ဝင်းတို့ထက်အောက်မကျစေရအောင်ရေရောစွာထဲ့ဝင်လူတန်းချင်းမိသက်ဆက်မရှိသေးသောမိသက်တင်သွန်မိသက်ဆက်တလုံးဝယ်ယူလူတန်းချင်းဝတ်အသင်များ၌သူရိယဆုံးလင်းနှင့်ဝတ်အသင်ကရိယာများဝယ်ယူထူထောင်ပေးခြင်းစသည့်ရက်ကွက်နှင့်ဆိုင်ရာတမျိုးလုံးနှင့်ဆိုင်ရာလူသန်းမှုများတွင်ထင်ရှားအောင်အကုန်အကျခံခဲ့သည့်ဖြင့်ရန်ကုန်တို့လာရောက်သည့်အခါများ၌လည်းယာတီလိုက်ပေါ်ပေါက်သောတစ်သီးများနှင့်အခြားစားပွဲတောက်ပွဲများကိုငွေတရာကျပိုးခန့်များဝယ်ယူခဲ့၍မျက်နှာကြီးမိတ်ဆွေများ၏အိမ်သို့ရဲရဲရောရောဖောဖောတည်တည်ဝေငှပေးပို့လေရှိလေသည်ရှင်ငယ်တို့မိမိငွေကိုအချက်ကောင်းအကွက်ကောင်းဟုတမျှတွင်ဖြန့်ဖြူးစွန့်ကြဲ၍ထားလျာကမိတ်ဆွေတီးတီးဒီ၎င်းရက်ွက်ဒီ၎င်းတမျိုးလုံးဒီ၎င်းဦးချိခိုင်ပေါ်တွင်အထင်မြင်သေးတဲ့သူဟု၍တဦးတယောက်မြမပေါ်ပါဘဲတော်ပါပေသည်ရက်ရောပါပေသည်တသာတရားကောင်းလာပါပေသည်ဟု၍ချီးမွမ်းပြောဆိုကြသောသူတို့ကြီးသာလင်ရှိနေခဲ့လေ၏တနေ့သောတနင်္ဂနွေနေ့၌ရာဇဝတ်ဝင်ကလေးဦးအောင်ဖေသည်မြင်းကလေးလှုပ်ပြီးသည့်နောက်မှပဲခူးမျိုးတို့မရောက်ဖူးသေးသည့်နှင့်ပြိုပြက်လက်ရှိသောရွှေမော်တော်စီတီကြီးကိုဖူးမျော်ရန်အတွက်မော်တော်ကားဖြင့်အိမ်သားတစ်စုလုံးသွားရောက်ကြလေ၏ထိုကာကပဲခူးမျိုးတွင်မြမရာဇဝတ်ဝင်ကြီးဦးလာဘော်ရှိနေခိုက်ဖြစ်သည့်ဖြင့်ဦးအောင်ဖေသည်မိမိနှင့်အလုံညီကိုဖြစ်သူဦးလာဘော်၏နေအိမ်တွင်စတဲချ၍ညနေခင်းတွင်ရန်ကုန်မြို့သို့ပြန်ကြရန်ဖြစ်လေသည်ပလေးရာရှိနှောက်တို့သည်တာသမီများနှင့်မယားများကို၎င်းတို့ဘာသာဘာဝလျောက်စကားပြောဆိုနေစေ၍မိမိတို့ယောက်ျားချင်းချင်းအလုတ်ဝတ်တရားနှင့်ပတ်သက်သည့်ယင်းဤသောစကားများကိုအပြန်အလှန်ပြောဆိုနေကြရမှာခေတ်ကာလမကောင်းလာသောယခုခါတွင်မိမိတို့လက်ဝဲ၌စုဆောင်ပြီးရှိသောခြင်းငွေများကိုတာမယားအတွက်လက်ဝတ်လက်စားလှုပ်ပေးထားခြင်းထက်အတိုးညွန့်သက်စေသောနည်းလမ်းဖြင့်အသုံးချခြင်းကတာလွန်ကောင်းမွန်ကြောင်းနှင့်နှစ်ဦးသဘောတူညီကြလေ၏၎င်းနောက်အတိုးညွှန်းရအောင်ရင်းနှီးပါလင်လဲအများဆုံးရအောင်နီလန်ကိုစုံစမ်းထိုက်ကြောင်းနဲ့ဆွေးနွေးကြပြန်လျာဥလာဘော်ကမိမိတဘောမှာယခုကဖွဲ့စည်းတည်ထောင်လက်ရှိသောအမျိုးသားအသက်အာမခံကုမ္ပဏီသည်တေချာပေါက်လုပ်ငန်းမျိုးဖြစ်ချေသောကြောင့်ဆုံးရှုံးဖို့မရှိနိုင်ပဲအတိုးအညွန့်အများဆုံးရနိုင်ဖွယ်ရှိသောကုမ္ပဏီတစ်ခုဖြစ်ကြောင်းမိမိကိုယ်တိုင်လဲဗန်၌အနှံ့ထားသောငွေ2000အနက်မှ15000ကိုထိုကုမ္ပဏီ၌အစုရှယ်ယာများဝယ်ထားပြီးဖြစ်ကြောင်းဗမာရတော့အတူမှာငွေတရာချက်လင်တနည်းမှ6ချက်ကျော်9ချက်မြဖြစ်၍ထိုကုမ္ပဏီမှမူ15ချက်မှ20ချက်ထိရနိုင်ဖို့ရှိကြောင်းများနှင့်ပြောဆိုလေ။ဦးအောင်ဖေကဦးလာဘော်အား၎င်းကုမ္ပဏီချောင်းကိုသတင်းစာများနဲ့တွေ့ရတော့လဲအုတ်ချုံမိလူများကိုကောင်းစွာမသိကြောင်းနဲ့ပြောရတွင်ဦးလာဘော်ကကုမ္ပဏီတခုအသစ်ဖွင့်ရမှာအရေးကြီးဆုံးကစက်ကတရီပဲဗျ။ဒီကုမ္ပဏီစက်ကတရီကတခြားမဟုတ်ဘူးကျို့တော့ပဲခူးမျိုးမှာလူချစ်လူခင်တိတ်ပြီးပေါ်များနေတဲ့ပွဲစားမောင်ချစ်ကင်ပဲဗျလူချစ်လူခင်ပေါ်များတဲ့အချက်ကိုအပထားလိုက်ပါအောင်နော်အင်မတန်ကိုတော်တဲ့တငယ်ဗျတွတ်တွတ်လက်လက်ချစ်ချစ်လေးလေးမုံမုံရီရီဖြက်ဖြက်လက်လက်တကယ်ရှိတဲ့တငယ်ပဲဗျအပြောလဲပြောကောင်းရုပ်ကလည်းရုပ်ကောင်းလူရိတ်လူကဲလည်းအင်မတန်နားလဲအလုံးမှလည်းမွတ်နေတာပဲဘာကြောင့်ခင်ဗျားသိချင်တယ်လဲသူ့မေးလိုက်ချက်ခနေပဲရှယ်ယာဝယ်လို့ရပါအောင်မလားသူ့မိမသိမယ်ခမရဘလောက်ဖို့ယူမလဲ၄-၅ထောင်ဖို့လောက်ပါဗျာ
Jagang ba di ye, tu jang no tene lo tine jalo, wele jare mi ban shinui, show tui doa rabe biu. Kain tu do, labia, tu in tua me jayao, di nade me. Ula bone uong pedo di, ti a te pinito, uchi kai ne do, lan shao tua jale. Uchi kandi, mi di ede miogumso, loga web yunga eken, web yu tato lishi di pia, ula boro keto do, boku miomamu, asuya yashi pio miamaga, mimi si bayen ne patato, ede miole pichi tojao, a tu po yuza, ekan di pia, mimi aponai gibi do temigo, do yu gziao, a swango jele chile. Ido suya nai, uchi kandi, mimi tatu yu materigo, a swango to yu pia di hu, solo jemhoche. อีเกตุปิ้วเข้าไปแล้วเปลี่ยนยาชีจิมยาพิจารณาอุลาบอลในอุ้งผีดูดีมีมีตัดที่เลี้ยมจังกูเนี่ยเด็กก็ตายอยู่ทุกพอพิจารณาเช่นนี้ก็ยันเต็งโน้ตด้วยอภิวอมุมยุพิจารณ์กูชัดเช่นเป็นยี่มีจามีพิจารณ์อุ้งชิคายอปอนัยอาเทียมยามจีริบยังเต็งเต็งสูยุพิจารณ์เลี้ยงชีเจียอุ้งชิคายนัยชิมวยพยากรเองก็อับปองอเมียอมยาชีดีเน่ตะคุดอ้อเชียมาตู้เดียวตู้เน่เนี่ยเช่นสายมีจ่ายอยู่สกันนครต้องคงยาพิจารณ์ได้เนี่ยทุดูดี มีดีเนี่ยเป็นยาเส้นตามีดีเส้นนี้ตัวท่ามีชีจังกูการน่าตีจ้าซ้าส่งพิษปีพิเศษทุดูยี่เนี่ยเป็นยาเนี่ยเส้นนี้ตัวท่าแล้วมีบ่อนายเทียนจีส่งพิษในลาวโตนีลังกูยุ่ยเจ้าต้องพิวนายเชื่อเป็นพิเศษดีอุปมาอุจิกันดีโตมามีบ้านเชื่อเนี่ยด้วยส่วนนีน้อยจ้ารู้กันเรื่องมีมีตัดที่เลี้ยมาด้วยกูอ่ะสร้างกองทุบยาอยู่ยาลงไหลลงยากบินอ่ะทายแล้วพิษส่วนเนี่ยตัวเชื่อพิษ ทุกตัวลูกมีมาภาษากูหาอยู่งี้มันนี่แล้วอ่านพิเศษมีมันตัวเลยอุลาบอกดูแกตัวโตปกุมีอยู่ที่ไหนมั้งยาไล่พยันตันเช่นลูกมีกูอ่านเสียงพิวท้ายอยู่นั่นเนี่ยดีอ่ะเช่าจ้าดีตีดันดีตีดัดดียงจีเสียชาลาดีหูโตเชียงมีกูตาเลยเชียงเวียจีมันเลยพิวมูพิวสุลีสิเลยดีอุจิกันดีน่าสงพบยาท้าดียงจีเสียชาลาดีหูโตกงจระกู เยจีส่งท้ายเวเชียงเวียและพิวมูพิวสุลีสิทธิพยาเส้นเส้นอาเพลูบาลูเนตยาพิญญาตัวเลยลูบาลูเนตยาหูเวชิมวันเช่นขยามุตระกุมูเบคามยาอยู่เฉยเฉยเฉยตัวยาด้วยทุยองอายองสองตัวมุกกาเบคามยาไม่จันอยู่เฉยเบย์จังสุดโตทุยองเบย์ยองสองเจงกูลูเยมีเคบาลิมยงจีเสียชาไหนตัวมีมหัศจรรย์จังปีดี อุจิไคมาชาตันซามีบามยามาเส้นตาเป้าพักให้แหลกนาชิติพิเวมิมิตาตาพิลกาวโกจัวอาพิลกาวจีเมียดอตุโรอาอาคาคาเตยินเจพยาโตสกาพิลกาวลีเมียยูเตโตมุยาพิลกาวพิวมูพิวสุลีชิติมันโตเลยนิวยูซาติอาพิเต็งพิยงยันโตตุโรพิวมูเลชิติตันมิมิโรทันเนจัตุโรอามาทิเลซาปะมามะกะมุยาพิลกาวมิมิโรทันมิเมียดอตุโรอามูยูจูโตควาคายันยตวาปิอาปิอาว มุยาพิลกาวเปย์ขามยาพิวมูพิวสุลีมชีเบย์เปย์ยันตบานดีอาชาโรเปย์ยันตบานเนสัสันดีการเรนเมเนทไทตันโนยูเดมุโกเมเนทไทตันสวาพิวดีลาเกตุตาเลนพิวมูเลชิเจย์อูองเพดีอุจิกันจังโกอูลาโบกาจิมันสกาพิวสุเจงโกจัสเซงกากาลูดูอูเดียวอาจิมันเคลาโตอูลาโบยวาดนาโกติเตพีลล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 
ကိုတိုင်သိမြင်ရသောအခါတွင်ဥလာပေါ်ကြီးမတ်သည်သောစကလုံးတို့မှာတခွန်းတပါးအားများပူဒီမရှိပေဟု၍စိတ်ထဲ၌ချိန်တမ်းမိလေ။ဥုံဖေမှာမူလာလာစင်ကရှေးရတစုလင်ငွေတရာကျပ်များနှင့်အစုပေါင်း90ငွေ5000ကျပ်ဖို့မြတ်သာဝယ်မည်ဟုပြတန်းခဲ့ရာဥချစ်ခိုင်နှင့်တွေ့ရပြီးတိခါ၌မူဗန်၌အပ်ထားသောငွေ9000ကျပ်နှင့်မှ8000ကျပ်ဖို့ဝယ်ယူရန်ဆုံးဖြတ်လေ။ဦးချစ်ခိုင်မှလည်းရှေးရများခေါ်ခြင်းကိုမပိတ်သေးသည်ဖြစ်၍ဦးအောင်ဘေးဝယ်ယူခြင်းကိုလက်ခံလိုက်လေ။ငွေမာမူနောင်ခါမှဗန်တိုင်းမှလွှဲယူ၍ရှေးရများကိုပို့လိုက်ရန်စီမံကြလေ။ကိစ္စပီစီလက်တော့ဦးလာဘော်ဒီမောင်ချစ်ခိုင်ကမိမိနေရင်တို့မိမိတို့နဲ့တူလဲပဲလက်ခင်ရန်ခုံငင်လေရာ။မောင်ချစ်ခိုင်မှလည်းအခြားရေးကြည့်သောကိစ္စမရှိတဲ့နဲ့လမ်းလျှောက်ရင်လိုက်ပါသွားလေ။ဥလာဘော်၏နေရင်တို့ရောက်ကြတော့ခါမောင်ချစ်ခိုင်မှာမိမိလူရှိခဲ့ပါလင်လူနဲ့လူချင်းရောနှောချင်းတဲ့တိုင်းတစ်ဖက်ကန်းခတ်တမ်းမြောက်သူတယောက်ဖြစ်တဲ့ဖြစ်ဥလာဘော်၏ဇနီးမင်းတော်ကြီးနဲ့တားကလေးများကိုပါငယ်ပေါင်းကြီးဖို့ပမာယင်းနီးစွာဆက်ဆံလျက်ကလေးများသည်အန်ကန်အန်ကန်နဲ့အတန်ကျဲစွာဟစ်ခေါ်၍မောင်ချစ်ခိုင်ကိုတွဲလျက်တတ်သူကတတ်ဖတ်သူကဖတ်ရှိနေကြလေ
မောင်ချစ်ခိုင်သည်မိမိပိုးအင်းကြီးဂျေမီကိုဂရုမစိုက်ဘဲအငယ်ဆုံးလေးကိုကောက်ယူနှမ်းရှုလျက်ပခုံးပေါ်တို့မြောက်တင်ကထမ်း၍လျှောက်တစ်ဖြစ်အချားကလေးများကတဝူဝူတဝါဝါတဟာဟာတဟီနှင့်ရှိနေကြရာဤသို့တော်ပြုမူသည်မိခင်၏စိတ်နှလုံး၌မိများလောက်ထိခိုက်နှစ်သိမ့်ခြင်းဖြစ်စီကြောင်းကိုပါးနှက်သောမောင်ချစ်ခိုင်သည်သိရှိပြီးဖြစ်လေသည်မင်းတော်ကြီးသည်မောင်ချစ်ခိုင်ပို့လိုက်သောဩဇာသည်များကောင်းလာကြောင်းနှင့်ချီးမွမ်းပြောဆို၍နောင်ထုတ်ထက်များများပေးဖို့ရန်ရေမောမှထားပြီးနောက်ရန်ကုန်မှမင်းတော်ကြီးဒေါ်ကျင်ဝင်းမိမိရီတို့နှင့်အသည့်အကျွမ်းဖွဲ့ပေးလေ၏။မောင်ချစ်ခိုင်သည်ဒေါ်ကျင်ဝင်းနှင့်မိမိရီတို့အားချီးလျက်ကျွန်တော်ကညီမများလားလို့အောက်မေးမိပါပြီခင်ဗျာ။လက်ဆက်သက်သောတားမိဖြစ်နေမင်းတော်ကိုဟူသောစကားတခုကိုပြောကများနှင့်ဒေါ်ကျင်ဝင်းနှုတ်ပြောကြောင်းအရွယ်တင်ကြောင်းကိုချီးမွမ်းရာရောက်သည့်ဖြစ်သောကြောင့်မိမပီပီမြောက်ပင့်ခြင်းကိုနှစ်သက်သက်သောဒေါ်ကျင်ဝင်းမှာထိုစကားတခုအတွက်နှင့်မောင်ချစ်ခိုင်နှင့်မိတ်ဆွေဖြစ်ခဲ့ချေပြီးသူရတွင်မိမိရီကရှိချေသည်။ထိုကမိမိရီသည်စိတ်ဆိုးဟန်ပြုလျက်ကျမကိုဒီလောက်တောင်ဩစနာဖြစ်နေပြီလို့ရှင်ကဆိုချင်လို့လား။ထိုကမောင်ချစ်ခိုင်သည်ဝမ်းနည်းဟန်ပြုလျက်အလိုလေပေးချင်တဲ့သစ္စာပေးပါမဟုတ်ရပါဘူးခင်ဗျာတမီးကရင့်လို့မဟုတ်ပါဘူးမေလှုပ်တဲ့လူကနှုတ်ပြလွန်းလို့အရွယ်တင်လွန်းလို့ကျွန်တော်ထင်မှားမိချင်းဖြစ်ပါတယ်ခင်ဗျာထိုခါအားလုံးဒီမောင်ချစ်ခိုင်ဝမ်းနဲ့ဟန်မျက်နှာသားကိုကြည့်တဲ့ရေမောကြစဉ်ဦးအောင်ဖေကမောင်ဖြစ်လူစွမ်းကောင်းဖြစ်ရင်မဆိုနိုင်ပေဘူးမောင်ကြီးဦးတော်ဖြစ်သူတို့သားမီးနှစ်ယောက်ဆက်ကြမှာဟိုဖက်မလွန်းတာဒီဖက်မသိမ့်တာနဲ့နှိမ့်ရှိတမျှညှက်တွင်နေကြတာပဲထိုခါဒေါ်ကြည်ဝင်းကအောင်မေရှင်ကတော့ဘာမှပြန်မပြောတတ်ရှာတဲ့နှုတ်ထိုးမလှုပ်ကလေးဆိုချင်တာပေါ့လေထုခါမိမိကြီးကတောင်းပန်ပြစီမိမိတို့တလန်းလုံးလဲတမိကလေးလေကထားပြီးလင်မယားနှစ်ယောက်ညင်းလုံးထုတ်လာခဲ့ကြပြီခုတယောက်တော့လဲထုခါဦးအောင်ဖေကစိတ်ဆိုးချင်ပြုလဲဟဲ့ကောင်မလေးလူကြီးမိဘကိုအရှက်မခွဲနဲ့နော်တော်တော်ကြာတော့နင်ဝစ်လေလိမ့်မယ်ထုခါမိမိကြီးကဝစ်တော့မလဲပြစီနဲ့ပြပြီးညောင်းကညောင်းပါပြီးတဲ့နဲ့ထိုသားမိသားဖားတို့သုံးယောက်၏စကားပြောပုံကိုထောက်ချင်ချင်းအဖြစ်မိမိရီမှာတယောက်သေးသောသမီးဖြစ်သည့်လျောက်မိဘများသည်အင်ဒရီမျက်နှာထားနှင့်ချက်သေးစွာမထားဘဲအလိုလိုက်၍အရောတဝင်ခေါငယ်ပြောဆိုလေးရှိကြောင်းထင်ရှားချေ၏မိမိရီသည်မိဘများကလိုလိုက်ခဲ့သည့်လျောက်ကပြက်ကချော်ပြောဆိုဝင့်တီမှန်တော်လဲအရေးကြီးသောမှုခင်ကိစ္စများနိုင်မှုမိဘများ၏စကားကိုမြေဝဲမကျနားထောင်၍မိမိအားလိုလိုက်သည့်သောကြောင့်ရောက်တတ်သည်ဟု၍မရှိခဲ့ဘူးချေဦးလာပေါ်နှင့်ဦးအောင်ဖေတို့သည်ပြော၍မကုံမဆုံးနိုင်သည့်ပဋိဌာဏရာဇဝင်ကိုခင်းကျင်းလက်ရှိကြစဉ်မောင်ချစ်ခိုင်မမူမိမဝိုင်းတွင်ပါဝင်လက်မြောက်ပင့်ခြင်းအရာဌာဏတွင်ပါမောက်ခတင်လောက်ပေသောလူတစ်ယောက်ဖြစ်သည့်တိုင်မိမ၃ယောက်တို့ဟာ၎င်းတို့အသည်သည်မိမိကိုယ်ကိုအထင်မြင်ကြည့်ရသောချက်ကိုရွေးချယ်ပြီးလျှင်မြောက်ပင့်သည်ဟူ၍မျှမတိလိုက်ရအောင်ကျင်လည်စွာသောစကားသုံးနှုန်းတို့ဖြင့်တယောက်တစ်လက်စီချီကျူးပြောဆိုလျက်ကမင်းတော်ကြီးနှစ်ယောက်တို့မှနားဝင်ချိုလာသည်ဖြစ်သောကြောင့်ကြား၍မငြင်းနိုင်အောင်ရှိနေကြသဖြင့်အီးများလောက်စကားပြောကောင်းသောလူတယောက်ကိုတစ်ကြိမ်တစ်ခါမျှမှတ်တွေ့ရဘူးကြောင့်နှင့်ပြတန်းချက်ချလိုက်ကြလေ။မောင်ချစ်ခိုင်သည်တာတမီပေါ်များချင်းအင်အားကြောင့်ဂုံရောက်လက်ရှိသောဦးလာဘော်၏ဇနီးတော်မြတ်ရင်ဟာလောက၌ယတနာပေါင်းတို့တွင်တာတမီယတနာသည်အထွတ်အမြတ်ဆုံးဖြစ်၍တာတမီအထောက်ခံတောက်တင်းခိုင်လွန်သောမိဘကဲ့သို့မင်္ဂလာရှိသောသူ၏အဖြစ်သည်ဒုံလဘတရားတစ်ခုနှင့်ဖြင့်တွတ်တွင်းထိုက်ကြောင်းနှင့်၎င်းတယောက်ထဲသောသမီးကိုအရေးတကြီးကြီးရှိနေသောဒေါ်ကျင်ဝင်းအားလည်းသမီးတယောက်ဆိုလင်းဆိုတီးလျောက်ဂုံရောက်လောက်မန်တက်လောက်တည်းသမီးချောသမီးလှသမီးလိမ်မာဤမိခင်ဖြစ်ပါပြီးကြောင်းနှင့်၎င်းတစ်ချက်ကုန်နှစ်ချက်ပြတ်တဘောမျိုးဖြင့်မျက်နှာထားတည်ကြည်စွာပြောဆိုချီးမွမ်းလေ၏မိခင်အားချီးမွမ်းရောင်ဖြင့်မိမိကိုယ်ပါလှွတ်သွင်းချီးကျူးနေခြင်းကိုမိမိရည်ကြားလျက်ကမိမိကိုယ်ကိုချောတီလှတီလိမ်မာတီဟုထင်မြင်တဘောရပြီးသောမိမသူတယောက်သည်ယောက်ျားတူတယောက်ကဖြစ်စေမိမချင်းချင်းကဖြစ်စေမိမိအားချောတီလှတီလိမ်မာတီဟု၍မျက်နာတီတီနှင့်ချီးမွမ်းခြင်းကိုကြားရတော့ခါတွင်ဝမ်းမမြောက်ဝဲနေနိုင်ပါမည်လောမောင်ချစ်ကင်ကမိမိရည်အားဓာတ်ရိုက်နေရာဖြင့်ထိုကဲ့သို့ချီးမွမ်းခဲ့ပါမူရမ်းရကြသဖြင့်မိမိရီကခက်ဆက်ဆက်လက်သို့ပြန်ခြေပမိဖြစ်ရာကျင်လည်လှသောမောင်ချစ်ခိုင်သည်မိမိရီနှင့်စကားပြောနေခြင်းမဟုတ်ဘဲဒေါ်ကြည်ဝင်းနှင့်သာလျှင်ပြောနေခြင်းဖြစ်သောကြောင့်မိမိရီကဆွတ်ဖက်ခြေပရန်လဲနီလန်းမရှိခြင်းသို့ဖြစ်၍မိမိရီမှာပြားရီကိုရှာဖြစ်တွေ့သောအခါတွင်ချိုချောင်းကိုမငင်းနိုင်ပေတကယ်သို့မောင်ချစ်ခိုင်၏အမူအရာနှင့်စကားပြောဆိုသူမှာနှစ်သိမ့်ဖွဲ့ရာရှိကြောင်းကိုမငင်းနိုင်ခြင်းတို့ရတွင်မောင်ချစ်ခိုင်ကမိမိအားဆိုက်၍ကြည်လွန်သည်ဟုအောက်မေ့သောကြောင့်မိမိရည်သည်မျက်လွာချလက်သာလျှင်နေခဲ့၍တွေ့ခါဆခါကယောနောပိတကယ်သို့ရဲဝဲစွာယောနောပြောဆိုခြင်းမပြုတော့ချေ
မောင်ချစ်ကန်ဒီဒေါ်မြရင်ဤတားစီချက်ရာလက်ဖေးတောက်ချင်တန်းအောင်စောင့်နေ၍တနိုင်ကြောခန့်မြကြအောင်မိမများနဲ့စကားကောင်းလဲရှိရာလက်ဖေးတောက်ပြီးကြသဖြင့်ရန်ကုန်မှဧည့်သည်များပြန်ရန်ရှိသေးသောကြောင့်လူစုခွဲကြတော်ခါတွင်မင်းကတော်ကြီးတော်ကြီးဝင်းမှမောင်ချစ်ကန်ကြောင်းနှင့်ဆက်လျင်၍စိတ်ထဲ၌အကောင်းဆုံးသောထင်မြင်ချက်များဖြစ်ပေါ်ဆောင်ကြည့်၍သွားလေ၏ခွဲခါနီ၌ဥုံဖေနှင့်ဒေါ်ကြည်ဝင်းတို့ကမောင်ချစ်ခင်အားရန်ကုန်သို့ရောက်တော့ခါတွင်မိမိတို့နေအိမ်သို့ဝင်ပါမိကြောင်းနှင့်ဖိတ်ကြားမှားထားကြလေ၏အခန့်ကိုမောင်ချစ်ခင်သည်ရာဆွေးဝင်ဦးလာဘော်၏နေအိမ်မှဆင်းလာခဲ့၍မိမိ၏နေအိမ်သို့လမ်းလျှောက်လာစဉ်တွင်၎င်း၏မျက်နှာထားကိုကြည့်ရခြင်းအဖြစ်စိတ်ထဲ၌ကြီးကြီးကျယ်ကျယ်အကြံစီတစ်စုံတစ်ခုရှိနေကြောင်းထင်ရှားချေ၏အသည့်မိတ်ဆွေတွေ့မြင်သည်များကိုကြည်လင်ရှင်ပြုံးသောမျက်နှာဖြင့်စတဲ့နှုတ်ဆက်လျက်ရှိသောမောင်ချစ်ခင်သည်အရေးပိုင်ဥပထင်ကားနှင့်ရင်ဆိုင်တွေ့တော်လဲနှုတ်ခွန်းဆက်တရန်တတိမယနိုင်ပင်ဥကောင်းငိုက်ဆိုင်နှင့်လျှောက်သွားသည့်ဖြစ်သောကြောင့်ဥပထင်ကပင်ကားပေါ်မှလှည့်၍ကြည့်မိသည်နေအိမ်သို့ရောက်တော့ကမောင်ချစ်ခင်သည်ဆိုဖာကြီးပေါ်တွင်ပြစ်လေကပလက်လှန်လျက်စည်းတံကိုတွင်တွင်ဖာရင်းအကြံထုတ်လျက်ရှိနေ၏သူအကြံဒီကဥုံဖေသည်မိမိရင်နှင့်ဆလင်းချောင်းကိုဖတ်ရှုသူတို့တွေးတော်ပြီးဖြစ်ကြပေလိမ့်မည်။မောင်ချစ်ကန်ဒီတစ်ချိန်တည်းတွင်ကိစ္စတစ်ခုထပ်ပေါ်မူ၍စိတ်ထဲ၌ဆွေးလန်းထားခဲ့ပါလင်စိတ်အာရုံပြပြသက်သည်ဖြစ်သောကြောင့်ထားမြအောင်မြင်သင့်သလောက်ထားမြအောင်မြင်ခြင်းမရှိနိုင်ဟု၍ယုံကြည်သူတယောက်ဖြစ်သည့်တိုင်ရှေးဥစွာငွေရမှုအတွက်၎င်းထို့နောက်နာမည်ကြီးမှုအတွက်၎င်းတစ်ခုပြီးတစ်ခုအစွမ်းကုန်လုံလာပြု၍လာခဲ့ရာလိန်နှင့်ပတ်သက်သောကိစ္စအတွက်မှမူကြီးငွေကုန်ကြခံနိုင်သူတယောက်ဖြစ်သည်လျောက်လူငယ်တို့ဘာဝပျော်ပါမိခြင်းမှမကင်းနိုင်အောင်ရှိ냐တော့လဲတမီးကြီးစားဖြစ်နေချစ်ချင်မှုအတွက်ကို၎င်းအိမ်ထောင်ရသားပြုဖို့ရေးကို၎င်းစဉ်းစားရန်ချိန်မရဘဲအသက်26နှစ်ကျော်လွန်လာတည်တံ့အောင်အနောင်ဖွဲ့အချုပ်ချင်းမရှိတကိုယ်တည်းလွတ်ကျွတ်စွာနေထိုင်လာခဲ့လေသည်မောင်ချစ်ခင်သည်အချို့တော်သနာရှင်များကဲ့သို့မိမိတို့၏တလက်လက်ဝင့်နိုင်စားနိုင်သောဖြစ်နှင့်လူပြိုရည်အဖြစ်ကိုဘန်းခင်းပြီးလင်ငွေတချွန်ချွန်လောက်ခါပြချင်းအဖြစ်ယူလိမ့်နုံနုံမျှော်ကိုမိရှာသောသူတစ်ပါး၏သားပြုသမီးပြုများကိုဖျက်လို့ဖျက်ဆီးပြုခြင်းချင်းမှရှောင်ကွင်းခဲ့သည်မှာဂယုဏတဘောကြောင့်မဟုတ်ជីပွားရည်အတွက်လုံလုံလျားလျားစိတ်အားစိုက်ထုတ်တဲ့သောချင်းကိုမှားဘတ်တို့ခွဲဝေပေးခြင်းအဖြစ်အနောက်ရှက်ဖြစ်မိကိုစိုးရိမ်သောကြောင့်များသာလင်ဖြစ်ချေသည်မောင်ချစ်ခင်၏ရုပ်ရည်တနာကမရှိခြင်းပေးကမ်းရာ၌ရေရောခြင်းပျော်ရည်ဆူဆရှိခြင်းစတော့ဂုံချင်းရာတို့ကိုထောက်တည်ရှိသောထိုကဲ့သို့စိတ်တဘောမျိုးထားခြင်းတို့ကြောင့်အချို့သောသူတို့၏အိတ်ကိုထိခိုက်မိမှန်တော်လဲမှရှိနွမ်းပါသူမိန်းကလေးများမှာဂုံအထည်ညှို့ပုတ်ပြပြခြင်းမှတက်တာရာရခဲ့ကြလေသည်ယခုမှမူကားမောင်ချစ်ခင်သည်ဥုံဖေးတမီမိမိရည်အားအကြီးအကျယ်ဆွဲလန်းသတ်မှတ်ခြင်းဖြစ်ခဲ့လေပြီမိမိရည်မိဘများသည်မောင်ချစ်ခင်ပေါ်၌အထင်မြင်ကြီးနေကြသည်ဖြင့်အထူးသဖြင့်မိခင်တော်ကြီးဝင်းသည်မောင်ချစ်ခင်အားခင်မင်သောစိတ်ပင်ဖြစ်ပေါ်လက်ရှိကြောင်းကိုကားပါးနှက်လာသောမောင်ချစ်ခင်သည်ရိပ်မိပြီးဖြစ်၏တို့ဖြစ်၍၎င်းတို့၏နေအိမ်သို့ဝင်ထွက်လည်ပဲရန်ခဲရင်တော့မိမဟုတ်ကြောင်းကိုလည်းမောင်ချစ်ခင်ချင့်သွဲ့မိ၏တို့ရတွင်မိမိရည်မျက်နှာထားမှမူကားအကဲမရလာချေမိမိရည်သည်မိမိစကားပြောကောင်းခြင်းဖြစ်ကိုမငင်းနိုင်သဖြင့်အတော်အတန်နှစ်သက်ဟန်လက္ခဏာရှိတော်လဲမိမိတွေ့မြင်ရဖို့ဒီအချို့အချို့သောမိန်းကလေးများကဲ့သို့ဦးရဖားရလိုလိုလားလားရှိဟန်မတူချေအကယ်၍အိမ်တန်ရာရောက်သွားရောက်၍လူပြိုလှဲ့ခဲ့ပါလင်မောင်ချစ်ခင်သည်မိမိအစွမ်းကိုအားကိုးသည့်ဖြစ်၍တနေ့နေ့၌ချစ်ကြိုက်သောချင်းနေတို့တန်အောင်ရောက်ရမည်အကြောင်းကိုယုံကြည်မျှော်လင့်မိသည်မှန်တော်လဲမဲသရွာမောင်တမျိုးဟုသောစကားကဲ့သို့ရှိနေသည့်ဖြစ်သောကြောင့်အချိန်ကြန့်ကြာမည်ဖြစ်ချေ၏ထိုကဲ့သို့လူပြိုလှဲ့နေရပြန်ပါလင်လေမောင်ချစ်ခင်မှာအရေးကြီးသောကိစ္စတစ်ခုကိုတစ်ချိန်တည်းဆောင်ရွက်တတ်သောဝါသနာမရှိတဲ့အတွက်ကြောင့်ကွန်မနီတီထောင်ရင်းနဲ့မိမိရည်တို့ရည်မှာနှစ်ခုလုံးနှောင့်နှေးခြင်းရှိချင်မည်တို့ဖြစ်၍ထိုကဲ့သို့ပြုမည်စာရာဆွေးဝင်ကြီးဦးလာဘော်၏ဇနီးဒေါ်မြရင်ကိုဒေါ်ကြည်ဝင်းထံလူကြီးချင်းစိတ်ဆက်စေရသောတင့်လျော်ချင်းမီလောဟုစဉ်းစားမိပြန်၏ထိုသို့ပြုပါလင်လေယခုမှတွေ့ကြသောလူချင်းဖြစ်သောကြောင့်ထောက်လန်းစုံစားအောင်မီစောင့်ဆိုင်းကြည့်ရှုရအောင်မီစသဖြင့်အကြဲအကြဲမငိမ့်ဖွယ်ဟုသောစကားကဲ့သို့ဖြစ်ချေအောင်မီမောင်ချစ်ခင်ဝါသနာတစ်ခုမှတစုံတစ်ခုသောကိစ္စ၌မိမိ၏စိတ်ကိုပြဒဏ်ပေးသည့်အခါတွင်ထိုကိစ္စမပြီးမြောက်မချင်းရတ္တိယာမရနိုင်သည့်ပြင်အထမမြောက်မချင်းဇွဲတန်တန်နှင့်တဲတဲမဲမဲခဲခဲကြိတ်ကြိတ်ငွေကုန်လူပန်းခံ၍ကြံစည်သက်ချင်းပင်ဖြစ်လျာကိစ္စမပြီးပဲအေးမီမဟုတ်သည့်မိမိ၏အလေးချင်းကိုတည်သောမောင်ချစ်ခင်သည်ရန်ကုန်၌ရှိသောတပည့်ရင်လှမောင်ထံစာတစောင်ရေးသားပေးပို့လိုက်လေ၏
နောက်တရင်၌လှမောင်ရောက်လာ၍မောင်ချစ်ကန်ကမိမိရဲ့အကြောင်းကိုပြောပြရာတွင်ရန်ကုန်မြို့ကြောင်ကြသောရက်ွက်တစ်ခု၌တလလင်ငွေ50ကျပ်မြပေး၍အပြုံမရအဖြစ်နှင့်ထားသောမိမတစ်ယောက်မှလည်း၍ဘေခါမြမှမလိုက်ခဲ့ဘူးသည့်ဆရာ၏အကြောင်းကိုသိသောလှမောင်သည်များစွာအံ့ဩမိလေ၏မင်းအငါ့ကိုမျက်လုံးကြည့်ပြူပြီးကြည့်မနေနဲ့ကွယ်တရားကအပြုံကြံစီတဲ့မိမမဟုတ်ဘူးအတီပေါင်းမဲ့မရကွယ်ဒါဖြစ်လေဆရာကောင်းကောင်းမွန်မွန်တောင်းရန်ပြောဆိုပြီးယူပါတော့လားဆရာရေဆရာချင်းနေကြီးနဲ့ဆိုရင်ဘဲသူတမီးမငင်းအောင်ပါလေငါဝါသနာကိုမင်းသိတယ်မဟုတ်လားလာမောင်ငါကဒီကနေ့ဆိုရင်ဒီကနေ့မှနှက်ဖြန်အောင်ဆိုင်းချင်တယ်လို့မဟုတ်ဘူးဒီပြင်တစ်ချက်ကလည်းငါကသူတပားလှုပ်ရိုးလို့စင်နီလန်တိုင်းတောင်းလာရန်လာလှုပ်နေရရင်ပြောရစီတော့မြင်ရင်ရှက်ရင်မရှိဘူးကွယ်စိုးရဇာတာပါခဲလို့လားမဆိုနိုင်ဘူးခိုးချောင်ခိုးဝဲနဲ့အတင်းအတ္တမစွန့်စားပြီးကြံယူရမှငါတဘောတည်းမှာနှိမ့်ချတယ်ကွယ်အပြစ်မကင်းမှန်းတော့တည်ရဲ့နှုတ်ပေမဲ့ကို့စာတာကိုလွန်ဆန်နိုင်တယ်လို့မရှိဘူးလားမောင်ရဲ့တကယ်လို့ရတော့တောင်ဆရာမင်းမကဆရာကိုကိုးပွင့်ဆိုင်ကောင်းဆောင်မှန်းတိမသွားပေဘူးလားဆရာဘာကြောင့်တည်ရမှာလဲကွငါစီမံမှာပေါ့ဆရာတော့ရေကင်းပြဖို့မလိုပါဘူးလေမှန်ပါတယ်ကံမဏီကြီးနေရာကျသွားရင်ဒီလောက်ကိုဆရာမလုပ်တော့ဘူးဆိုတာကျွန်တော်ဖြစ်ဝမ်းနေတယ်ဆရာတနည်းလောက်တော့လိုပါလေဦးမယ်ကွမင်းတို့လည်းငါလိုမဟုတ်မယန်သုံးဆွဲလာကြရင်တော့လက်ထဲမှာတော်တော်ဆူဆောင်းပြီးရှိဖို့ပေါ့ကွနော်ကျွန်တော်တို့ကတော့မြင်ပွဲသွားလိုက်ကလက်သက်လိုက်နဲ့ပါနီထဲကရေပါနီထဲသွားဆိုတာလိုပါပဲဆရာလက်ထဲမှာအဖတ်တင်နေလို့မရှိပါဘူးတကယ်လို့ငါမလုပ်စီကမူငါစီကန်တိုင်းဆက်လက်ပြီးမင်းတို့လောက်သွားကြရင်ဖြစ်နိုင်ဖို့ရှိပါသေးတယ်ကွခေါင်းဆောင်မဲ့လူပဲသူရှိလို့လေဆရာဆရာလိုလူကမြန်မာပြည်တပြည်လုံးမှာဆရာတယောက်တည်းရှိတာဆရာရဲ့ဆရာတတိကိုမြင်ရလို့တပည့်တွေအားလုံးတတိကောင်းကြီးဖြစ်ကုန်ကြတာပါဆရာဆရာမရှိရင်ဖရာအောင်ချစ်တိတ်မင်းကိုသူ့ပတဲ့ဒေဝတက်လောင်းမြေခွေးကိုဆင်းနှင်းတက်လို့ပြသွားသလိုကျွန်တော်တို့တွေလက်ထိတ်ကလေးကိုစီနဲ့တတိသန်းကြီးပါကုန်ကြမှာပါဆရာရဲ့ဆရာမရှိရင်ဖြစ်ပါဘူးငါလူကနိဗ္ဗာန်တွေပါတွေနဲ့တဲလာနေပါကလားဟိဆရာကောင်းတပည့်ကိုဆရာရဲ့၎င်းနောက်မောင်ချစ်ခိုင်နှင့်လှမောင်တို့သည်မိမိရင်နှင့်ဆက်လင်း၍ဆောင်ရွက်ရာကိစ္စအကြောင်းများကိုဆွေးနွေးတိုင်ပင်လည်းရှိကြလေ၏အခန်း30တနေ့တနိုင်မိမိရည်သည်ဖခင်လကထုတ်ပြီးသည့်နေ့ဖြစ်သည့်ဖြင့်ကျောင်းနေဘက်တငယ်ချင်းအိမ်နီးချင်းများများနှင့်တူအထယ်ဝင်များဝယ်ရန်မော်တော်ကားနှင့်အိမ်မှလာကြလေ၏၎င်းနှင့်နက်နက်၌ဦးအောင်ဖေ၏အစီကံသည့်ပါတန်းမိရှိတငယ်သည်ဦးအောင်ဖေ၏အိမ်နောက်ဝင်တကားမှတိတ်တဆိတ်အမူအရာနှင့်ထွက်သွား၍လမ်းတောက်တို့ရောက်တော့ခါတွင်လမ်းချတစည်းကိုတက်စီပြီးနောက်ဆူးလေဖျားလမ်းရှိမန္တလေးဘီယာဆန်တို့အမြန်ဆွဲစေ၏။ဆိုင်ရှိသို့ရောက်တော့ခါဘာတန်းသည်လမ်းချပေါ်မှအလင်းစလုခုန်ဆင်း၍ဆိုင်သွင်းသို့ဝင်ပြီးလင်စီးစိန်နှင့်ထန်၍ဘီယာတစ်ခွက်ပြီးတစ်ခွက်တောက်လျက်ရှိသောလှမောင်ဤသို့ချဉ်ကပ်၍စကားသည်သို့ပြောလျာလှမောင်လည်းဘာတန်းအားငွေ10ပေး၍လွှတ်လိုက်လေ၏။ပါတမ်းမှာလွန်ခဲ့သောဆယ်ရက်ခန့်ကဦးအောင်ဖေထမလာ၍ဖခင်အိုကြီးအားလှုပ်ကျွေးနေရသူဖြစ်ကြောင်းလှခမီများပင်ရသည့်ဖြစ်စေလှုပ်လို့ကြောင်းဖြင့်အလုတ်တောင်းသောကြောင့်ဦးအောင်ဖေကတောက်တူမဲရခိုင်းစီရန်တွင်တလလင်၅ချက်များနှင့်ခန့်ထားလိုက်သောတငယ်ဖြစ်ချည်သည်လှမောင်သည်စပွဲပေါ်တွင်ကျန်နေသောဘီယာတစ်ခွက်ကိုတစ်ချက်ထဲမော့ချလိုက်ပြီးနောက်တယ်လီဖုန်းရုံသို့လမ်းချနှင့်သွား၍ပကိုးမြို့မောင်ချစ်ခန့်ထံတယ်လီဖုန်းဆက်လေ၏မောင်ချစ်ခန်ဒီလဲလှမောင်ထမစကားကိုကြားရတည်နေတဲ့ပြိုင်နဲ့ချက်ချင်းပင်မော်တော်ကားနဲ့အပြင်းမောင်းနေလာခဲ့လေ။လှမောင်ဒီတယ်လီဖုန်းယူမှထွက်လာ၍တက္ကစီတစ်စီးခေါ်ပြီးလင်ဒရိုင်ဘာအားနိုင်ပိုင်းနဲ့ငားဒီဟုပြောပြီးနောက်ကိုးပွင့်ဆိုင်တင်သားများ၏နေသို့တိမ်ပြီးတိမ်မောင်းနေစေ၏။လှမောင်ဒီအစင်တင်တွေ့သောတင်သားများဟာခုနှစ်မိုင်၌ရှိသောခြံကြီးသို့သွား၍စောင့်နေရန်ဆီလွတ်၍အစင်တင်မတွေ့သောတင်သားများအတွက်မူစုံရမည့်နေရာကိုစာဖြင့်ရေးသားမှာထားခဲ့၏။အတင်းသားအားလုံးစိတ်ငှအောင်မှာထားပြီးတော့ကလှမောင်ဒီဒရိုင်ဘာအားလန်ကက်စတာလန်တို့မောင်းစီ၍ဦးအောင်ဖေးနေနှင့်မနီမဝေးအရေးကောင်းရာနေရာမှာငြိမ်ဝှက်စွာရပ်တန့်ဆောင်ဆိုင်နေလေ၏မိမိရင်နှင်းများများတို့ဤကားဒီဝင်းတွင်မှထွက်လာ၍မြို့ဘက်သို့မောင်းနှင်သွားရာတွင်လှမောင်ဒီဒရိုင်ဘာအားထိုကားကိုညွန်ပြလက်၎င်း၏နောက်မနီမဝေးမှမျက်ချင်မပြတ်အောင်လိုက်ဖို့ပြောကြလေရာဒရိုင်ဘာဒီနားလဲဟန်နှင့်ပြုံး၍ဦးကောင်းညိတ်လေ၏မိမိရည်တော်ဤဂါဒီဈေးတိကြီးတို့ရှေးဥစွာမောင်းနေ၍အထယ်ဆိုင်ရှေ့တွင်ရထားပြီးနောက်တငယ်မနှောက်တို့သည်ကားပေါ်မှဆင်းသွားကြရာလှမောင်လည်းမိမိကားကိုမနီးမဝေးမှစိုက်ထားလေ၏ထိုမှတပံပန်းစုတန်လန်းရှိဂုဏတတ်ပိုးတဲ့ဆိုင်ကြီးတို့မောင်းနေပြန်၍ကားကိုဆိုင်ရှေ့တွင်စိုက်ရက်ပြီးလင်တငယ်မနှောက်တို့ဆင်းသွားကြတော့ခံနိုင်မူကားလှမောင်သည်မိမိတက်စီကိုခပေး၍လွှတ်လိုက်လေ၏၎င်းနောက်လှမောင်သည်မျက်နှာချွချွနှင့်မိမိရည်တော်၏ကားဒရိုင်ဘာနီးတို့ချင်ကပ်၍
မိတ်ဆွေမန္တလေးသားမဟုတ်လားဟုတ်ပါတယ်ကျုပ်ကိုမြင်ဘူးလို့လားမြင်တော့မမြင်ဘူးပါဘူးဗျာလူပုံလူပန်းကြည့်ပြီးအကဲခတ်မိတာပါပဲလူပုံပန်းမြင်တာနဲ့စာတိကိုပြောနိုင်သလားဗျာဒီပြမျိုးသားမပြောနိုင်လို့ရှိရမယ်မန္တလေးသားတော့ပြောနိုင်ပါရဲ့ဗျာဘာအကြောင်းလဲဗျာမန္တာကကအတိတာကြီးကလားဗျာဝတ်ပုံစားပုံကမခုတ်တရုတ်လေးနဲ့တဲရင်တဲကြည့်ကောင်းတဲ့လူစုပါပြီဗျာစင်စစ်မှလှမောင်ဒီမိမိရေးအသွာလာကိုတင်ကြွ၍တည်င်းရနိုင်စီခြင်းကဥုံဖေးအစီခံတယောက်ယောက်နဲ့ဆက်သွဲမိချက်နဲ့ဥုံဖေးအစီခံများအကြောင်းကိုထောက်လန်းစုံစမ်းစဉ်ခါကဒရိုင်ဘာမှာမန္တလေးသားဘာထူးဆိုသူတယောက်ဖြစ်၍တစ္ဆာရှိသောအစီခံတယောက်ဖြစ်ကြောင်းသိရပြီးဖြစ်လေသည်ထို့ကြောင့်လည်းရှိပြီးသောအစီခံများကိုမကန့်နိုင်သဖြင့်ဘာတန်းဆိုသည့်တငယ်ကိုအစ်စ်ကြံဖန်၍တွင်းခဲ့ရခြင်းဖြစ်လေသည်လှမောင်ဒီဆရာကောင်းတစ်ပည့်ဖြစ်သောကြောင့်မြောက်ပင်ရန်အလုံးကိုရှာချံပြောဆိုနိုင်သဖြင့်ဒရိုင်ဘာဘာထူးဒီလှမောင်ကိုခင်မင်စပြုခဲ့လေပြီထို့သောအခွင့်အာဏာနှင့်ခိုင်၌လှမောင်က GoPlay Secret 50ဝင်ဘူးကိုထုတ်၍တည်သောခါတွင်မူကားဒရိုင်ဘာဒီလှမောင်ပေါ်၌မြေတားကဲရှံ၍လာသည့်ပြင်ထိုအတန်းစားလူမျိုး၌ Secret ကို50ဝင်ဘူးလိုက်ဝယ်ယူတောက်သုံးနိုင်ခြင်းဒီကဂုံထူးကြီးတစ်ခုတည်းထင်မှတ်တက်ချီသောကြောင့်လှမောင်ပေါ်၌အထင်အမြင်ကြီးလာခဲ့လေ၏ဤဒီကဆရာကောင်းထံနီးခံခြင်းဤအကျိုးကျေးဇူးပေသည်မိတ်ဆွေကရောဇာတိပဲကလည်းကျုပ်ကမန္တလေးတောင်ဘက်အမရပူရကပါပဲဗျာလှမောင်မှာကျုပ်ပင်ကောက်သားဖြစ်တော်လဲဇာတိချင်းနီးတဲ့အတွက်ကြောင့်ခင်မင်စီချင်းကလိန်လေ၍ပြောချင်းဖြစ်လေသည်အမရပူရဆိုတော့မန္တလေးနဲ့တဆက်ထဲလို့နေတာပါပဲဗျာတရက်သေးသားလို့သဘောထားကြတာပေါ့တထက်ရန်ကုန်ကိုဘာကိစ္စနဲ့ရောက်နေတလဲဗျာဇာတိချင်းလဲသူအလုတ်ချင်းလဲဆွေမျိုးပါဗျာကျုပ်လည်းဒရိုင်ဘာလုပ်နေတာဟန်ကြီးပန်ကြီးအောက်သားငနေဆရာနဲ့မတည့်ကြလို့မနေ့ကပဲကျုပ်ထွက်ပြစ်လိုက်တယ်ဒါထက်ဒရိုင်ဘာလိုတဲ့လူများမတွေ့မိဘူးလားမိတ်ဆွေတစိမ့်လောက်ဆက်ပေးစမ်းပါဗျာ private ကားတော့ဖြစ်မသိဘူးဘတ်စကားမောင်းချင်ရင်တော့ကျုပ်ဆက်ပေးနိုင်တယ်အလို့ဆိုရင်ပြီးရောဘာပဲဖြစ်ဖြစ်ပေါ့ဗျာခမရဘဲတော့အားမလဲကျုပ်ဒီကဆရာကြီးသမီးကိုအိမ်ပြန်ပို့ပြီးရင်ရုံးစင်းချိန်မတိုင်းမချင်းအားပါတယ်ตาဖြစ်နေရကြပြီဗျခမ ्या ပြောတဲ့ဘတ်စကားအုံနာနဲ့လိုက်ဆိုင်ပေးစမ်းပါဗျာခမ ्या ဂျေဆုကိုမမေ့ပါဘူးဂျေဆုကကိစ္စမရှိပါဘူးခမ ्या နဲ့ကျုပ်နဲ့ဘယ်နေရာမှာတွေ့ကြမလဲဒီလိုလုပ်ပြီတော့ဗျာအခုကျုပ်ခမ ्या နဲ့တူတူလိုက်ခင်မယ်ဟိုရောက်တော့ကာသွင်းထားခဲ့ပြီးကျုပ်နဲ့တစိမ့်လောက်လိုက်ဆောင်ရွက်ပေးပါလားဗျာဒီကနေ့ညနေပြောဖို့ဘာဖို့တော့မပူပါနဲ့ကျုပ်လက်ခရှင်းယူလာခဲ့ပါတယ်လှမောင်ဒီငွေဆက်ကူ30ရန်3ချက်ကိုထုတ်၍ပြလိုက်ရာဒရိုင်ဘာဒီဘိုက်စကုတ်ယုံများဟိုတယ်များနှစ်သမီးများကိုမျက်စိထင်နိုင်ကွင်းကွင်းကွက်ကွက်မြင်လာသည့်ဖြစ်သောကြောင့်ထုံငွေမကုန်မြင့်အတွင်းတွင်လှမောင်နှင့်မခွဲဖို့နီလန်းများကိုပင်စိတ်ကူး၍ထားနေ၏ကျုပ်တို့ဆရာကြီးသမီးကဂျီခတ်တူတူမို့ခမခေါ်တော့မယ်ဆိုရင်မေလာမြန်လာတော့လုံးမှာပဲနှုတ်ပေမဲ့လိုက်ခဲ့လိဗျာကျုပ်တို့မျိုးကတငယ်ချင်းလို့ကျုပ်ပြောရတာပေါ့လာဗျာဟိုဘက်ကလက်ဖက်ဆိုင်မှာလက်ဖက်တောက်ကြအောင်ဆိုလားမလုံးနဲ့ဆရာကြီးဒါတော့မလိုက်ဝင်ဘူးထွက်လာလို့မတွေ့ရင်စူးလိမ့်မယ်ဟောပြောရင်းဆိုတွင်ဆင်းလာကြပြီတက်ဗျာခမားတက်ပြီးကျုပ်နားကထိုင်နေလှမောင်လဲကားပေါ်တို့တက်၍ဒရိုင်ဘာကြီးလက်ဝဲဘက်မှထိုင်နေလေမိမိရည်နှင်းများများတို့ဒီအထုပ်များကိုပိုက်လဲဆင်းလာကြလေဟာဒရိုင်ဘာဒီတကားကိုဖွင့်ပေးလေမိမိရည်ဒီခြေနှင်းခုံပေါ်တွင်ခြေတလန်းတင်၍ဟိုတစ်ယောက်ကဘာလုပ်လဲမောင်ပါသူကျုပ်တို့မန္တလေးကတငယ်ချင်းပါကွေးနေတာကြားလာပြီးအခုမှအစင်းနဲ့တွေ့လို့ကျွန်တော်လှုပ်ဆင်းချိန်ကြတော့မြို့ထဲရှောက်ပြချင်းလို့ခေါ်လာခဲ့ပါတယ်မိမိရည်ဒီနောက်ထပ်၍မမေးတော့ပဲမြားများနဲ့တူကားပေါ်တို့တက်၍ထိုင်ကြပြီလင်အိမ်တို့မောင်းရံမိတ်ပြီလေကားဒီစူးလေဖျားလန်းတရားကြီးကိုကျော်လွန်၍အတော်အတန်လူချင်းသောနေရာသို့ရောက်တည်နေတဲ့ပြန်နဲ့လှမောင်ဒီလုံချီအောက်မှဘောင်းမီတို့အိတ်ထဲတွင်လှုပ်ဝဲစွာဆောင်းယူလာခဲ့သော၆လုံးပြုသနက်ကိုရုတ်တရက်ထုတ်၍ကားနောက်မီးပေါ်သို့ဖြက်ခနဲတက်ထိုင်ပြီးလင်တနက်ကိုလမ်းမလူများလည်းအလွယ်တကူမမြင်ရလျောင်ကားရှိတန်းရှိဘာထုနှင့်နောက်တန်းရှိမိန်းကလေးများအားလည်းအလိုရှိရာချက်ချင်းလှည့်၍ဖြစ်နိုင်အောင်ခက်ခွဲခွဲခွာ၍ချိန်ထားပြီးနောက်အကယ်လုံးမီမျက်နှာထားမျိုးနှင့်လေတန်းမျိုးဖြင့်မအော်နဲ့တော့အော်တဲ့လူပါဇက်ကိုထုတ်ချင်းခက်ဖောက်အောင်ဖြစ်လိုက်မယ်ဟုကျင်းဝါချိန်ချောက်လေလှမောင်ဒီ၆လုံးပြုတ်တဲ့နှက်ကိုဘယ်နည်းနဲ့ရလိမ့်တနည်းဟုမေးဖွယ်ရာရှိချေ၏ကိုယ်ပွင့်ဆိုင်အတင်းတီထောင်ပြီးတဲ့နောက်မောင်ချစ်ခိုင်းညာလက်ရုံဖြစ်သောလှမောင်ဒီမိမိအတင်း၌အနည်းဆုံး၆လုံးပြုတ်တဲ့လက်ရှိထိုက်ချောင်းကိုမောင်ချစ်ခိုင်းနဲ့တိုင်ပင်ဆုံးဖြတ်ပြီးကြလင်လှမောင်ဒီ၆လုံးပြုတ်တဲ့နှက်တလက်ရရန်ကိစ္စတွေတက်တက်တာဝန်ယူ၍ဆောင်ရွက်ခဲ့၏
အင်္ဂလိပ်ပြည်မှာတင်မောချင်းများဆက်ရောက်တော့ကတွင်အင်္ဂလိပ်တင်မောသားများသည်၆လုံးပြူတနက်ကိုလူဝတ်စွာဆောင်ယူခဲ့၍ကမ်းသို့တက်လျရာတွင်အလိုရှိသူတို့အားမူလတန်ဖိုး၏ဆယ်ဆ15ဆမြသောအဖို့နှင့်သိတ္တစိတ်ရောင်းချတကြောင်းကိုတည်င်းကြရပူ၏။တို့ဖြစ်၍လှမောင်သည်၎င်းတင်မောချင်းများဆက်ကတော့ကတွင်ကမ်းနား၌ဂျင်းွေပြည့်စုံနှင့်စောင့်နေ၍တင်မောမှဆင်းလာသောတင်မောသားများ၏နောက်သို့မရောမလဲလိုက်ပါသွားလေ၏။အင်္ဂလိပ်ကျောင်းထွက်ဖြစ်သည့်ဖြင့်အင်္ဂလိပ်စကားပြောတတ်သောလှမောင်သည်တင်မောသားများဝင်သွားသောဟိုတယ်သို့လိုက်ဝင်သွား၍၎င်းတို့နှင့်ဘီးလက်ကစားခြင်းအရက်များတိုက်ခြင်းစသဖြင့်ငွေကုန်ခံကာမိတ်ကျွမ်းဖွဲ့လေ၏။အချိန်ကုန်လတ်သောလှမောင်သည်ထင်လောက်သောတင်မောသားကိုပူးကတ်စွာပေါင်းပြီးလင်တနတ်အကြောင်းကိုတစ်တဆိတ်ကြည့်၍မေးလေ၏။ထိုကဲ့သို့သုံးချိန်မြောက်ပြုမိသောကလှမောင်သည်တနတ်လက်ကန်ရှိသောတင်မောသားကိုဒိုင်းရိုက်မတွေ့တော့လေရောင်းလို့သည့်တင်မောသားနှင့်ဆက်ပေးနိုင်သောလူကိုတွေ့လျာလှမောင်သည်တနတ်ကိုငွေတရာကျပ်နှင့်ဝယ်ယူ၍ပွဲစားတင်မောသားအားလည်းငွေ20ကျပ်ပေးလိုက်၏တနတ်ရောင်းသောတင်မောသားသည်နောက်ထပ်လူရှိသေးပါလင်နောက်တစ်ခေါက်ယူခဲ့အောင်မည်အကြောင်းနှင့်ပင်ပြောသွားသည်၏လှမောင်သည်မိမိတို့ဆရာတစ်ပည့်နှစ်ယောက်၌တလက်စီရှိထိုက်သည်ဟုတဘောရ၍နောက်တစ်လက်ယူခဲ့ဖို့မှားထားလိုက်ရာ6လခန့်ကြာသောအခါတွင်ဒုတိယတနတ်ကိုရခဲ့ပြန်လေ၏တို့ရတွင်ကိုပွင့်ဆိုင်တင်သားများနဲ့မောင်ချစ်ခိုင်နှင့်လှမောင်တို့သာလင်တနက်ကိုင်းဆွေးကြ၍၎င်းတို့သည်လည်းအချင်းအချက်များ၌ခြောက်လန့်ယုံများသာလင်အသုံးပြုနိုင်ပြီးလင်လူသေးအောင်ဖြစ်သက်ရဘူးသည်ဟု၍မှတ်ရှိခဲ့ဘူးသည်ချင်းလှမောင်သည်တနက်ကိုဒရိုင်ဘာနှင့်မိန်းကလေးများမှတပါလမ်းမလူများမတော်တဆမမြင်စေခြင်းကခက်ခွဲခွဲကန်ထားလျက်ထိုသူတို့အားမအော်မဟစ်ရန်ချင်းချောက်သားမြင်လျာဒရိုင်ဘာနှင့်မိန်းကလေးများမှမိမိတို့အားတဲမဆော်ချင်းရွံ့မထားစေကမူတနက်အချိန်နှင့်ပင်လှန့်ဖြတ်ထူဖူလျက်ရှိကြသည်ဖြစ်သောကြောင့်ဟစ်အော်ရန်စစ်ကူးမြပင်မျက်လုံးများဝိုင်းလျက်ရှိနေကြလေ၏စင်စစ်မှမိန်းမများမှတနက်နှင့်တဲမဆော်ချင်းရွံ့ထားခဲ့ပါမူထိတ်လန့်အားကြီးသည်ဖြစ်၍ရောင်ရမ်းကဟစ်အော်မိတတ်ကြသည်ဖြစ်သောကြောင့်ပြယုံများတာပြထားခြင်းသည်ကိစ္စပြီးစီးနိုင်စေခြင်းကြောင့်ကိုလှမောင်သည်ကိုသွေးဖြစ်သောကြောင့်သိနာလေခဲ့လေပြီဒရိုင်ဘာနှင့်မိန်းကလေးများသည်မျက်လုံးကြောင်တောင်နှင့်ငေးကြည့်နေကြစဉ်လှမောင်ကကျွတ်ဆက်သောတံဖြင့်ပြည်လန်းကိုမောင်းအဲဟုတ်ပြီခတ်တုတ်တုတ်ဟိဒရိုင်ဘာဒီကားကိုပြည်လန်းဘက်သို့လှည့်၍မောင်းနေလျာလှမောင်သည်နောက်မိပုံမှမိမိနေရာသို့ရှောထိုင်ပြီးလင်ဆရာတင်ကြားထားသောစနစ်တိုင်းအလိုရှိရာသို့ရုတ်တရက်ပြစ်နိုင်သည်ဟု၍ထိုသူတို့ထင်စေလောက်အောင်အစဉ်သင့်ကင်ထားလေ၏အော်မယ်လို့များမကြံကြနဲ့နော်ဒီနေရာကလည်းပြစ်နိုင်တယ်ညင်ကြလားမိန်ကလေးများသည်ကြောင်ထဲ၌ကုတ်ထိုင်နေကြ၍ဒရိုင်ဘာဘာသူသည်လှမောင်၏အမိန်တိုင်းပြည်လန်းကြီးတစ်လျှောက်မောင်းနေလာခဲ့သည့်ဖြင့်မြေနီကုန်းရက်ွက်သို့ရောက်ကြလင်လင်အင်စပက်တော်ခင်မောင်လေးသည်မြောက်ရက်မှမော်တော်ဆိုင်ကနှင့်ရင်ဆိုင်လာလျက်ရှိလေ၏မိမိရည်သည်အဝေးမှမော်တော်ဆိုင်ကတန်ကြားတွင်နှင့်ခင်မောင်ကလေးဖြစ်ချင်မီလောဟုမျှော်ကြည့်လိုက်ရာမျှော်လင့်သည့်တိုင်ခင်မောင်ကလေးပင်ဖြစ်နေကြောင်းတွေ့မြင်ရလေ၏ပါနတ်တော်လှမောင်သည်မိမိရည်ပြောင်းလဲသောမျက်နှာထားကိုမြင်တွင်နှင့်ဟောကအစ်စွတ်တော်ခင်မောင်လေးလာလေ။အော်မေများမချန်နဲ့နော်။သူကကင်နိုင်တာကနောက်ရင်ဘက်ကိုကြည်စံဖောက်မှန်ကအရင်ဖြစ်ပေလိမ့်မယ်။တတိထားနော်ဟုပြောလက်ရှိစဉ်ခင်မောင်လေး၏ဆိုင်ငယ်သည်ကားနှင့်တိတ်ဆိုင်ကျော်လွန်၍သွားလေ၏။သို့ပါတော့လဲခင်မောင်လေးသည်ကားပေါ်၌ကုတ်ကုတ်ကလေးထိုင်ကာမိမိအားကြည့်သွားတော့မိမိရည်ကိုရှိတ်ခနဲမြင်လိုက်ရသောကြောင့်မိမိရည်မျက်နှာထားကိုမှတ်တင်ကားဒီနှင့်မော်တော်ဆိုင်ငယ်ကိုတဖန်ပြန်လှည့်၍ကားနောက်သို့လိုက်လေ၏။လှမောင်သည်ထိုချင်းရကိုမြင်လေလင်ဒရိုင်ဘာအားတနက်နေ့တည်ထားလဲကားကိုတိုး၍လင်းမြန်စွာမောင်းနေစေ၏ခင်မောင်ကလေးသည်မိမိလိုက်သောကြောင့်တိုး၍လင်းမြန်စွာမောင်းနေခြင်းကိုမြင်လေလင်တိုး၍ပင်မတင်ကားတည်းနှင့်လင်းမြန်စွာမောင်းလေ၏ရင်းငယ်သို့လိုက်လေပြေးလေပြေးလေလိုက်လေရှိနေကြသောမော်တော်ကားနှင့်ဆိုင်ကယ်ကိုအခြားခီးတင်များမြင်ကြသောအခါမိတို့သောကြောင့်ကိစ္စဖြစ်လေသည်နှင့်ဟုမိမိတို့ကားပေါ်မှလှည့်၍ကြည့်သွားကြလေ၏ကမာရွတ်လမ်းခွဲတို့ရောက်ကြသောအခါလှမောင်သည်ဒရိုင်ဘာအားအင်းစိန်လမ်းဘက်သို့မလိုက်စီဘဲဖြီလမ်းဘက်သို့လိုက်စီသည်ဖြစ်ရာခင်မောင်ကလေးသည်ထိုလမ်းတိုင်းပင်ဇွတ်၍လိုက်လေ။ဘာထူးသည်လှမောင်၏တနက်ကိုကြောက်သောကြောင့်ကားကိုဆက်ကုန်လွှတ်၍မောင်းနှင်သည်ဖြစ်၎င်းတို့၏ကားသည်ရှေ့မှကားများကိုရိတ်ခနဲရိတ်ခနဲကျော်လွန်၍သွားလေ။ခင်မောင်ကလေးသည်ထိုခါ၌မူကားမိမိရည်တို့၏ကားသည်မိမိကိုရှောင်တန်းရန်အကြောင်းတစ်စုံတစ်ခုရှိသည်ဟုအသေးချာသိရှိပြီဖြစ်သောကြောင့်ဆိုင်ကယ်ကိုဆက်ကုန်နှိုး၍လွတ်လေ၏။သို့ဖြစ်၍မိုင်ကုန်လွတ်နေသောကားကိုဆက်ကုန်လွတ်နေသောဆိုင်ကယ်ကလိုက်ချင်းဖြစ်ရကနှစ်ဘီးနှင့်လေးဘီးဖြစ်သောကြောင့်ဆိုင်ကယ်သည်ကားကိုတဖြည်းဖြည်းချင်း၍ချင်း၍လာလေ၏။
都把到嘞，托萨卡卡深夜比干呢，边缘山崖到山间皮道江，该帮东阳么个观察开的偏远，得个路过龙脑卡段，干呢山间路的，该帮南阳么个观察嘞是绝对伊。托克纳奈克毛里的，但是高原大米国的亚米的片，还可能遥远大伊。开蒙里嘛，人生都多样，介绍些的片。一万人家在他罗德西的家里，一卷奖片打脸，出了开奖片的呀。虽然搞个没秘密，但是工作面一个对面担心的来是。啊，找我做咯。开蒙里的土卡奈木卡，马丁阿罗搞个不离我的阿丹来呀，这么搞罗呗。其他耍到秘密一啥个，露出面口头多钱白嘛，给谁人呼吁，这不白拉开到奖片去的。三个的家伙的片片泥月泥月在哪里呀？可能买诺要多卡段，家的三个一些奶，给的别看面子，挂维持到伊。明明一木家，家闹都么家么家来月，来得不过头家，也有一边空人来是呀。拉毛的 driver 那老马，三个个大人，得来是几年也多久？每个面个个有啥样，阿亏么也多钱？先生嘛，偷钱那木，黑耳朵嘞，偷到面好钱。土克纳奈克毛里的，有点面那边有多钱？啊，讲到讲来搞一生意嘛，但是工作都讲便宜。都要转土青雅个么地多拉毛的，明明是看到山腰比皮多讲，家个六位百转许多，前几的前转路车位也没别的呀。driver 嘞，啊没带家个新小皮囊，前转路车位嘞。土克纳克毛里的，外面起码讲外面拉酸呢，但是工作生意个南北奈长长开比嘞。前段路别问来多了意，加山要多少卡？前几来是带看耳机吗？恁那旁边那留得住？别问来家园，加个玩意来是真？开毛个来的，那个特地门娘都撇的边，一扎一撇到脚，阿娘呢掉撇到嘞，脚用起么是呗？一问说问到边嘞，玩意那条路中间个，该有么木汉片 ？driver 阿加个来源毛样？阿没别来意。driver 的家伙神农员来到面皮店，啊，瞧到卤猪肉嘛，先月便被面皮了呀。拉毛我的第二月，黑卤猪，把俺那家的来户表来，开毛那个派人调查的对嘛，阿龙的第二来家园，开毛个里啊，弯弯不拍家里。开毛个里的，啊，你都阿干么干呗？先乌说前两头路又不切个，那第一批高月得了呀，都我那家多哩。土卡奈木嘎，卢祖庙里潘氏爷们就在那边，来往土坡打脸，弯弯月雪月闹吧，哪家来？开门个嘛，叫那雷震拉开刀，那位别娘个土娘奶东表演，阿坤中来的皮刀匠，咪咪阿妈歪咪时间啊，摩罗嘎个脚皮来，白了地，娘了地皮，都微微苗，终于定了意。那要那的车，不车那的车，没要那的车，阿弟弟咪多少路走都要嘛，你把那不了人家，东个呢东个呢来家多来意。开毛个嘞乌江，上班不空啥的多呢，路走伢伊拉的车提啥多嘞？开毛个嘞嘛，这刚个没提多讲，前个拉家到路走伢个，白来片加官员，伢来片都偷着来是呀，明明是阿伟当个，哪天那家伙考虑木个，那真正个的里面呗，呆呆妹妹苦看加官来是呢。driver 的秘密仪带动车长，搞不嘛心大多嘞，故意趁俺没问的片源，我都直接来进来嘞。土克纳奈留住掉的，加奥马雷文月，开毛雷闹马留出比林，开毛雷前那排个闹马等于拍了呀，开毛雷嘛尼波都来加多哩。土卡查到留住庙的，开毛雷阿弯弯皮内查月，掉到土卡这边来其他罗住的仓库，皮又拉比林，拉庙个起走哩。来搞那拉毛的，开毛雷拉地吃米查到，把菜个拉皮不得了。看面好的多，阿追啥也没变。特地来查位老虎表演，开毛个里阿演技不错，但是没表演，只等搞的是的，稳稳的回来了。搞也别闹，来搞搞不嘛，新来都嘛，毛起看片片了呀。来搞面那毛木，稳稳的稳安的转，面那碰片，手碰拉开片片了的。毛起看的，妹妹特别苗大脸么个，一说到开毛个里个吧，对面也到讲，暗暗的联系了伊。都搞毛起看个，拉毛啊！白拿来黑，白皮加了来，拉毛的阿皮别个好歹蛮也变漂亮。偷看毛起看的，每个不得干身上的皮囊。阿娘呢掉皮白了，一骷髅到底搞啥呢？阿老五的阿哥上月的牙齿都掉骨，就个金门白的皮，眼下不来就没见识到吧？不，嘿拉毛，是啊，伊是不都没有皮来过？拉毛的按我说的皮来伊，干伊是不都没？明里面个烤肉皮，阿老西也抓皮多皮。
တပည့်အားလုံးတို့မှာအံ့ဩစွာနဲ့ကြည်နေကြလေရာထိုလူစုအနက်တွင်အံ့အံ့ဩဆုံးသောသူဒီကခင်မောင်ကလေးပင်ဖြစ်ချည်သည်ခင်မောင်ကလေးသည်ဒရိုက်ဘာကိုကားပေါ်သို့တက်စီ၍၎င်း၏နှပေးမှထိုင်လျက်ဝင်းထဲမှမောင်းထွက်လာကြလေ၏လမ်းပေါ်သို့ရောက်တော့ခါလမ်းဘေး၌ထောင်ထားသောဆိုင်ကဲ့သို့ကားထဲမှဓာတ်စီနှဲငယ်ကိုပြောင်းထည့်ပြီးလင်းဆက်လက်ထွက်သွားကြလေရာအနီးဆုံးဓာတ်စီဆိုင်သို့ရောက်ခါမှဓာတ်စီလုံလောက်စွာထည့်ချရလေ၏ဓာတ်စီထည့်နေစဉ်တွင်မိမိရည်သည်ခင်မောင်ကလေးယေရှုကြောင့်လွတ်မြောက်လာရကြောင်းဖြင့်ချီးကျူးပြောဆိုလျာမထိုက်တန်ပဲနှင့်ယေရှုသည်မခံလို့တော့ခင်မောင်ကလေးကကျုပ်ယေရှုမဟုတ်ဘူးမိမိရည်ဟိုးလူယေရှုပဲဗျာမျက်နာကိုမမြင်ရပေမဲ့အမူအရာမြင်ရတာနဲ့တော်တော်ထူးတဲ့လူတယောက်ပါပဲဗျာဟုတ်ပါရဲ့ကိုကူမောင်သူကဆရာကြီးနဲ့တူတယ်အစ်စ်ပဲသူကိုင်းချုပ်ကြီးပဲဒါထက်ဒီတန်ကိုကျမကြားဖို့လို့ရှိလိုက်တာကိုကူမောင်ဟုတ်တယ်မိမိရေပြောမှတတိရတယ်ကျုပ်လည်းကြားဖူးသလိုလိုပဲသူ့ကားနံပါတ်ကိုမှတ်မှတ်ခဲ့ဘူးလားကိုကိုမောင်ကြည်စံမိမိရေလွတ်တာနဲ့ဝမ်းတာလုံးလုံးတတိမိလာခဲ့တယ်ရှိပါစီတော့ဗျာကျုပ်နဲ့တကွာမိမိရေဟာသူ့ဂျေဇူးကြောင့်လွတ်လာကြတာဖြစ်လေတော့ဒီတစ်ခေါက်တော့မှာတော့သူ့ကိုကျုပ်ထောက်လာလန်းလာမလောက်ချင်တော့ပါဘူးဗျာနေပါစီတော့စင်စစ်မှာမောင်ချစ်ခိုင်ကားနံပါတ်ဒီကားအမှန်နံပါတ်မဟုတ်ချေ၎င်းနောက်မိမိရီတို့ကထွက်လာလေရာခင်မောင်လေးသည်နဘေးမှဆန်ကန်နှင့်လိုက်လေ၏ခင်မောင်လေးတို့ထွက်သွားပြီးသည့်နောက်မောင်ချစ်ခိုင်သည်လူစုကိုရုတ်တရက်မခွဲသေးဘဲအိမ်ပေါ်သို့တက်စီ၍ခေတ္တမြဆွေးနွေးနှီးနှောကြသည်နေပါဦးလှမောင်ရဲ့မင်းစီမံမှုတွေအားလုံးကိုတဘောကြပါရဲ့နှုတ်ပေမဲ့ခင်မောင်အင်စပက်တော်ကနောက်ကမော်တော်ဆန်ကန်နှင့်လိုက်နေမှန်းသိလျက်နဲ့မင်းကရှိကမော်တော်ကားနဲ့ပြေးချင်းဟာငါတို့စီဝေးရာဌာနတစ်ခုကိုတမင်တက်တက်ပလိတ်ခေါ်ပြတာနဲ့တူနေတာပေါ့ကွယ်ထိုအခါလှမောင်သည်အချင်းမွဲမခံရဘဲအပြစ်တင်ခံရသည့်ဖြစ်မျက်နှာညှို့လျက်ဘဲနဲ့လုံမလဲစရာနေ့လေကြောင်တော်ကြီးလမ်းမကြီးလေကောင်းမှာဖြောက်ဖြက်တုတ်တင်ပြဖို့ကလည်းအခက်သားကလားစရာဖြောက်ဖြက်ပြရမယ်လို့ငါမဆုလိုပါဘူးဒါထက်စကားဆက်မိတော့မင်းတို့အားလုံးကိုငါမှတားမယ်အင်စပက်တော်ခင်မောင်လေးတယောက်ကိုမင်းတို့ဘယ်ကားမှအသက်ကိုရံပြချချနဲ့ကြားကြလားသူကနှောက်ရက်ရင်မင်းတို့ကလှောင်အောင်ချမ်းသူ့ကိုတော့ရံမပြုတ်ချနဲ့မှတ်ထားကြနော်ကောင်းပါပြီစရာကြီးအားလုံးကထောက်ခံကြလေ၏တာထက်နေပါဦးလှမောင်ရဲ့မင်းကမော်တော်ဆိုင်ကယ်ကိုကားနဲ့လွှတ်အောင်ပြေးနိုင်မယ်ထင်လို့မင်းလျှောက်ပြေးနေတာလားတပည့်တော်မကြံတက်လို့ပဲဆရာမင်းတို့နဲ့ငါနဲ့ဒီညမှာကြွားတာပဲငါသာဖြစ်ဘယ်လိုလုပ်မလဲသိကြသလားအားလုံးကဖြေကြလေ၏မသိဘူးဆရာကြီးတယောက်ကဝင်၍ပလိတ်ကိုပြစ်တက်ခင်မလားဆရာကြီးထိုကမောင်ချစ်ခင်ကတေမိုက်တဲ့ကောင်လူတယောက်ကိုတတ်ဖို့ဟာနောက်ဆုံးအချက်ငါထားတာကိုမင်းမသိဘူးလားသူကလှမောင်ကဝင်၍ဘယ်လိုလုပ်မလဲပြောရတော့ဆရာကြီးမောင်ချစ်ခင်ကအင်စပက်တော်ကလှည့်လိုက်တာကိုမြင်မြင်ချင်းကားကိုရက်ကားဘူကမိန်းလေးကိုအင်စပက်တော်နဲ့ကောင်းကောင်းစကားပြောဖို့မှာထားကောင်းကောင်းမပြောရင်ချက်ချင်းပြစ်တက်လိုက်မယ်လို့ယုံလောက်အောင်ချင်းချောက်နှုတ်ပြီးတော့အတာရက်ဆောင်နေမင်းစကားကောင်းကောင်းပြောလိုက်ဖို့ပလိတ်ကကျဉ်နေပြီးထွက်သွားတော့မှထွက်လာခဲ့မင်းသူကလှမောင်ကလျှောက်ပတ်ပါပြီဆရာနှုတ်ပေမဲ့ဒီလိုလုပ်ဖို့အကြံရတောင်တော်တော်တတိနဲ့မဖြစ်နိုင်ဘူးဆရာရဲ့ဆရာလိုလူမှဖြစ်နိုင်မယ်ဆိုတာဝန်ခံပါတယ်ဆရာပါခတ်လို့လေကွယ်ဟန်လို့တာပါပဲလှမောင်ရဲ့အဲ့ဒီဟန်ဆိုတာကိုကျွန်တော်တို့ဖို့တော့အခက်ဆုံးပဲဆရာပလိရာရှိတယောက်ရှိမှလူသုံးယောက်ကိုအုပ်ချုပ်ရမယ်ဆိုတာဆရာကလွယ်လို့ကျွန်တော်တို့အထက်ကဖြစ်စေဒီပြင်ကလူစုဖြစ်စေတတ်နိုင်မယ်လို့မထင်ပါဘူးဆရာဒီလောက်ပဲခက်သလားကွယ်ခပ်ပါတယ်ဆရာကျွန်တော်ဖြင့်ပလိတ်ဆယ်ယောက်စောင့်နေတဲ့ထဲကလှုပ်အောင်တိုးထွက်ရမယ်ဆိုရင်ထွက်ဝင်နေဒီဟာမျိုးတော့ဖြစ်အောင်မလုပ်နိုင်ဘူးဆရာကျုပ်ပြောတာမဟုတ်ကြဘူးလားဗျာထို့ကအားလုံးကမှန်နေဒီတိုင်းပဲကျုပ်လည်းဒီလိုပဲစသဖြင့်ပြောဆိုဝန်ခံကြပြီလင်လူစုခွဲလိုက်ကြလေကုန်၏အခန်းဆက်တဲ့ခင်မောင်ကလေးနဲ့မိမိကြီးမြမြတို့ဒီလန်ကာစတာလန်သို့ဆက်ရောက်ကြ၍မိမိကြီးကမိခင်မင်းတော်ကြီးအားအဖြစ်ပြက်ကိုပြန်ပြောင်းပြောပြလေရာတော်ကြီးဝင်းဒီမျက်နှာဖုံးများနဲ့လူစိုးများဟုတော့စကားကိုကြားရတော့ခါတွင်ကံကောင်းထောက်မ၍သာလျှင်တမီးနှင့်ပြန်တွေ့ရချေတော်သည်ဟုအောင်းမိလေတမီးအားပွေဖက်နန်းရှုပ်လေ၏တော်ကြီးဝင်းဒီမိမိကြီးကမိမိအားလူစိုးများ၏လက်မှတ်လွှတ်မြောက်စေရန်လူကိုအနာခံ၍ခင်မောင်ကလေးကြိုးပမ်းခဲ့ပုံများကိုအားရပါးရပြောပြတဲ့ဖြင့်ကြားသိရတော့ခါ၌လဲခင်မောင်ကလေးအားယေရှုတင်စကားပြောကြလေ၏များများပြန်သွားပြီးနောက်ညနေခင်းတွင်ဦးအောင်ပေရုံးမှပြန်လာ၍မိမိကြီးက၎င်းဖြစ်ပျက်ကိုထတ်လောင်းပြောပြတဲ့ဖြင့်ကြားသိရတော့ခါတွင်ဦးအောင်ပေသည်ရာဆွေးဝင်တယောက်လုံး၏သမီးကိုဤမြလောက်စောကားမော်ကားကြံစီဝင့်ချီစီတကားဟုဒေါရမြတ်ချောင်းချောင်းထွက်လျက်၎င်း၏ထုံးစံတိုင်းမျက်လုံးများနီမြန်းခြင်းနှာခမ်းမွေးကြီးပွားစီပွားစီရှိခြင်းစပွဲကိုလက်သီးနှင့်ထူခြင်းစသည့်မှန်ကြီးတော်မူရာမျိုးကိုပြလေ၏
လူကြားလူမှကောင်းနိုင်တည်းရလားခင်မုံလေးရဲ့နေ့လေကြီးကြောင်တောင်းရန်ကုန်မြို့လေကောင်ကြီးမှာရာဆွေးဝင်တယောက်လုံးရဲ့သမီးကိုကားရောလူပါခိုးထားတယ်ဆိုတာပြောလို့မှယုံနိုင်စရာရှိကြသေးရလားကွယ်ဟေ့ခင်မုံလေးဦးခင်ဗျာငါတခုပြောထားမယ်ဒီကနေ့ဖြစ်ဖြစ်ကိုဘယ်သူမှမင်းမပြောလို့နေကွယ်မင်းကြီးကြားသွားရင်တိတ်ဆက်ဖို့ကောင်းတယ်ကွယ်ကြားလားကောင်းပါပြီဦးခင်ဗျာဒါတဲ့ပါထူးခေါ်လိုက်စမ်းကွယ်ဒရိုင်ဘာပါထူးရောက်လာတော့ကမိမများမှမျက်များဤနေရင်တို့လည်းသွားကြလေပြီ။ဟဲ့ပါထူးဖះဒီကနေ့ဖြစ်ကိုနင်ဘာလို့မှမပြောနဲ့ကြားလား။မှန်ပါဖះမိမိကြီးကပြောတော့ဒီကောင်ကမင်းတငယ်ချင်းစို့ပါထူးမှကြက်ကြနေတော့ကြောင့်ချွေးများရုတ်ရက်ပြန်လာခဲ့ဤ။တို့ရတွင်နောက်ဆုံး၌ပါထူးဒီမှန်မှန်ပြောချင်းသာလင်အကောင်းဆုံးဖြစ်သည်ဟုတဘောရ၍ညနေခင်းအလုတ်အားချိန်တွင်ထိုသူကဘိုက်စကိုပြမည်ဟုဂတိထားတော့ကြောင့်ကားပေါ်၌ထိုင်၍လှိုက်ခွင်ရစေခြင်းကတမျိုးသေးသားတငယ်ချင်းဟူ၍လိန်လေပြုံးမိခြင်းဖြစ်ကြောင်းနှင့်ဖြောက်ချက်ပြီးလေ၏။ဦးအောင်ဖေသည်ပါထူး၏သစ္စာရှိသောတဘောကိုသိပြီးဖြစ်သောကြောင့်လူဆိုးနှင့်ပေါင်းနှင်းမှုဖြင့်မှတ်စွဆွဲတော့ပဲချိန်မောင်းယုံများပြုလေ၏။ခွေးမသာလူမိုက်ဟိုကဒင်္ဂါလီတချင်ချင်လှုပ်ပြရင်စားရနုံနုံနဲ့တရေကြတဲ့ညာသာငါပြောတာမှန်မှန်ဘူးလား။ဟိုကောင်ကငွေထုတ်မပြဘူးလား။မှန်ပါတယ်ဖျား။ငွေဆက်ကိုသုံးချက်ပြပါတယ်။ငွေဆက်ကူလေးတွေပြပြီးမင်းကိုကျွေးမယ်မွေးမယ်ဘိုက်စကိုပြမယ်လို့ပြောတယ်ဟုတ်ကဲ့လားမှန်ပါတယ်ဖျားမင်းရဲ့လူပုံထူလပိန်ပိန်မြင်လေတော့ဒီကောင်ဟာအစားတောက်နဲ့များရရင်ပါမဲ့ကောင်ပဲလို့ဟိုကောင်ကအကဲခတ်နိုင်တာပေါ့ပါထူးရဲ့ဒီလောက်ငတ်တာအံ့ဩပါရဲ့ပါထူးမှာလှမောင်ကဝတ်ပုံစားပုံချိုးချကြောင်းယင်ချောင်းနဲ့ချီမွမ်းသောစကားကိုတတိယတစ်ဖြစ်တွေး၍ရှက်မိသည်ပါထူဒီဦးအောင်ဖေတွားခွင့်ပြုတော့ကြောင်းအိမ်ပေါ်မှဆင်းတော်မီပြုပြီးမှတစုံတစ်ခုကိုတတိယတစ်ဖြစ်အင်းကြီးအိတ်တို့လက်နက်၍ဖြစ်စည်းတစ်ခုကိုထုတ်ပြီးလင်ဦးအောင်ဖေနီးတို့ချင်းကပ်ပြန်လေ၏ပါများလဲဟဲ့ပါထူရဲ့အင်စပက်တော်မင်းနဲ့လူစိုးတွေနဲ့ထွေလုံးတပ်ပုတ်နေကြတော့ကလူစိုးတယောက်ဝတ်သေးကကြွကြနေရတဲ့တစိမ့်တစ်ခုကျွန်တော်မျိုးကောက်ယူလာခဲ့ပါတယ်ဗျာဟေ့ပြဆန်းဟဲ့ဦးအောင်ဖေဒီပါထူကြီးလက်မှတစိမ့်ကိုလှမ်းယူကြည့်ရှုရာတွင်ရခင်ကကျွန်တော်တို့ဖော်ပြခဲ့ပြီးဖြစ်သောကိုးပွင့်ဆိုင်အသင်းတစိမ့်ကိုတွေ့မြင်ကြလေ၏ကြည်စန်းဟင်မောင်လေးဒီဟာမင်းဘာထင်သလဲအင်းကြီးမှထုတ်ဖို့တစိမ့်ပဲဦးရဲ့ဒီလောက်တော့ပါထူလည်းတည်ရပါကွယ်ဒီပြင်ကောအပွင့်ကလေးကိုးပွင့်ဦးရဲ့တန်တော့ကိုးပွင့်ဆိုင်အသင်းတစိမ့်ပဲဦးရဲ့အစ်စ်ဘောငါတို့ဟဲ့ပါသူကားထုတ်ခြင်းသွားငါတို့ပြင်သွားဖို့ရှိတယ်ဒီအသင်းကျောင်းနဲ့ပတ်သက်ပြီးပြစ်စာတွေရတာမင်းသိလားကြားတော့ကြားမိတယ်ဦးရဲ့ CID ဘက်ကိုလွှဲပေးလိုက်တယ်မဟုတ်လားမှန်တယ်ဒီတင်းကမြို့ပေါ်ကတထဲတွေစီကကာကွယ်ကြီးဆိုပြီးလှဆင်ကြီးတောင်းနေတဲ့ကွယ်ငါကတော့ရန်ကုန်မြို့ထဲမှာဒီလိုမလှုပ်ဝင့်ပေဘူးလို့ထင်နေတာဒီကနေ့ငါကိုတော့ဒီလိုလှုပ်ဝင့်ပုံထောက်တော့ပြစ်စာတွေထဲမှာပါတဲ့တင်းတွေဟာအမှန်တွေနဲ့တူတယ်မောင်လေးရေကိုင်းလာဟေးကားရောက်နေပြီမင်းပြောတဲ့ခုနှစ်မိုင်တစ်စိမ့်လောက်သွားကြည့်ရအောင်ကွယ်ဦးအောင်ဖေနဲ့ခင်မောင်လေးတို့ဒီမော်တော်ကားနဲ့သွားကြ၍ခုနှစ်မိုင်ရှိခြံကြီးသို့ရောက်ကြတော့ကဝင်းတကားမှာတော့နဲ့ပိတ်ထားသည်ကိုတွေ့ကြရ၏ဦးအောင်ဖေဒီခြံကြီးကိုမြင်တင်တဲ့တပြန်နဲ့အထက်တန်းအရာရှိကြီးတယောက်ဖြစ်တဲ့ဖြင့်အထက်တန်းစားအသည့်ကျွမ်းပေါများသူဖြစ်သောကြောင့်၎င်းခြံကြီးမှာတရားဝင်ကြီးတယောက်ပိုင်ဆိုင်သောခြံကြီးဖြစ်ကြောင်းသိရှိလေ၏တရားဝင်ကြီးသည်ဈေးချောင်ချောင်းနှင့်ရထားတော့ကြောင့်တခါတရံဧည့်သည်များနှင့်ဖြစ်စေမိမိအိမ်သားများနှင့်ဖြစ်စေလာရောက်နေထိုင်ပျော်ပါးရန်တွင်ဝယ်ယူထားခြင်းဖြစ်ကြောင်းကိုလည်းသိရှိလေ၏ကက်ဆီနိုဝင်ကြီးဖြစ်သောကြောင့်တရဝံမထားဘဲအိမ်နှင့်ဝင်းကိုတော့နှင့်ပိတ်ထားခဲ့ရာကိုးပွဲဆိုင်သည်သည်ထိုအကြောင်းကိုသိရှိသည့်ဖြင့်ဝင်းနှင့်အိမ်ကိုတော့တူနှင့်ဖွင့်ပြီးလျှင်အလိုရှိသောအခါများတွင်အစည်းအဝေးပြုလုပ်ခြင်းဖြစ်ကြောင်းကိုလည်းဥုံဖေသွေးစားနိုင်ခဲ့လေသည်ဦးအောင်ဖေနှင့်ခင်မောင်လေးတို့သည်ထိုနေရာ၌ဆက်လက်စုံစမ်းရန်နီးလမ်းမမြင်သည့်ဖြစ်၍လန်ကက်စတာလမ်းသို့ပြန်လာခဲ့ကြလေရာလန်ကီ၌ဦးအောင်ဖေသည်မိမိအားတိုက်တိုက်ဆော့ကားရန်ဆက်သောကိုးပွင့်ဆိုင်အသင်းပေါ်၌မချီချမ်းနိုင်သည့်ဖြစ်သောကြောင့်၎င်းအသင်းကိုမဖျက်ဆီးရသမျှကာလပတ်လုံးအိပ်ပျော်စားဝတ်နိုင်တော့မည်မဟုတ်ကြောင်းနှင့်ညီးသွားကြုံဝါလေ၏နေအိမ်သို့ရောက်တော့ကဦးအောင်ဖေသည်ခင်မောင်လေးအားမော်တော်ဆိုင်ငယ်ယူ၍ပြန်ရန်ချထားခဲ့ပြီးနောက်ဒုတိယပလိတ်မင်းကြီးနေအိမ်သို့တယောက်တည်းဆက်လက်သွားလေ၏၎င်း၏နေအိမ်သို့ရောက်တော့ကကလပ်သို့ထွက်မိပြင်နေသောမင်းကြီးနှင့်အစဉ်သင်းတွေ့သည့်ဖြစ်၍ဦးအောင်ဖေနှင့်ဒုတိယမင်းကြီးတို့သည်နိုင်ဝက်ခန့်ကြာတီတန်းအောင်ဆွေးနွေးတိုင်ပင်ကရှိနေကြလေ၏။နှစ်ရက်ခန့်ကြာသောအခါအောက်ပါကျွန်ညာသည်ရန်ကုန်မြို့ထုတ်အင်္ဂလိပ်သတင်းစာများနှင့်မြန်မာသတင်းစာများတွင်ပါလာလေ၏။စုငွေ 5,000 ကျပ်ထုတ်ပေးမည်။ကိုးပွင့်ဆိုင်အသင်းကောင်းဆောင်ကိုဖမ်းဆီးရမည်အောင်သတင်းပေးပို့နိုင်သူအားဖြစ်စေ၎င်းအသင်းကောင်းဆောင်သည်မီတူမီဝါဖြစ်ကြောင်းကိုထုတ်ပေါ်ပြောဆိုနိုင်သူအားဖြစ်စေစုငွေ 5,000 ကျပ်ထုတ်ပေးမည်သတင်းပေးပို့သူများသည်အောက်အမီပါရာရှိကြီးထံသို့လူကိုယ်တိုင်လာရောက်၍ဖြစ်စေစာအဖြစ်ဖြစ်စေပေးပို့နိုင်သည်
ဦးအောင်ဖေရာဆွေဝင်မင်းနံပါတ်လန်ကာစတာလန်ရန်ကုန်မြို့အခန်းဆက်နှစ်မောင်ချစ်ခိုင်ဒီမိမိရေကိုခိုးယူရေးသွက်လှမောင်စီစဉ်နေကိစ္စအထာမမြောက်တော့လဲမိမိရေနေရင်တို့တရှိုကလေးဗာတန်းတယောက်တွင်းထားတဲ့အတွက်ကိုမူချီးမွမ်းစကားပြောဆိုလေဤခေမောင်ကလေးလက်တို့မိမိကြီးကိုအပ်လိုက်တော့ခါတွင်မောင်ချစ်ခိုင်ဒီမိမိကန်စာတာမှာအခြားသောနေရာများ၌စံပွင့်တော်လဲမှာပန်း၌အကျိုးပေးလိုဟန်မရှိဟုဆုံးဖြတ်၍မိမိကြီးကိစ္စကိုဆွတ်လွတ်လိုက်ရန်ကြံ့ရွယ်ခြင်းရှိခဲ့လေ။တို့ရတွင်ပဲခူးမျိုးစုပြန်ရောက်၍ကမ္ပဏီတည်ထောင်ရေးလုပ်ငန်းကိုဆက်လက်ဆောင်ရွက်ရာတွင်မောင်ချစ်ခိုင်မှာအခါတိုင်းကဲ့သို့စိတ်ပါလက်ပါမရှိတော့ဘဲလေးလံထိုင်မှန်ခြင်းရှိနေသည့်မိမိကြီးဖြစ်ကိုမိမိသိရှိလျက်ကငါဒီမိမိကြီးကိုမရခဲ့လင်အေးသောမိလူတယောက်မဟုတ်ဟု၍ဆုံးဖြတ်ပြီးလင်ထိုကိစ္စမပြီးစီမချင်းအခြားကိစ္စများကိုမဆောင်ရွက်တော့ပြီးဟုစိတ်ပြတန်းလိုက်၏ထိုတော်တွင်ကိုပွဲဆိုင်ကောင်းဆောင်ကြောင့်နှင့်တရင်စာများတွင်ပါရှိသောကြောင့်များကိုတွေ့မြင်ရပြန်လျာစွန့်စားခြင်းအပြစ်ခံစားရသောရင်ဖိုလိုက်ခြင်းမျိုးကိုကြံ့နှစ်တလေရှိသောမောင်ချစ်ခိုင်သည်ဦးအောင်ဖေးနေသို့အလဲပတ်သွားရန်တန်တိတ်တန်ချလိုက်လေ၏သို့ဖြစ်၍ပေးခံခြင်းသည်ဟူသောလက်နက်ကိုပေခါများလက်မလွတ်လိုသောမောင်ချစ်ခိုင်သည်မင်းကြော်ကြီးတော်ကြီးဝင်းတွက်အကောင်းဆုံးသောမန္တလေးလုံးကြီးအင်းလုံးကြီးရောလုံးကြီးစသည်တို့ကိုတထဲစီဝယ်ယူပြီးလင်မော်တော်ကားနှင့်ရန်ကုန်သို့ထွက်လာခဲ့လေ၏ရန်ကုန်သို့ရောက်တော့ကစမ်းချောင်းရရှိမိတ်ဆွေသူ၏အိမ်တွင်သေးခို၍ညနေဆောင်ချိန်တွင်အထည်ပစ္စည်းထုံးနှင့်တကားကားနှင့်ထွက်လာခဲ့လေ၏မောင်ချစ်ခိုင်သည်ကားဝယ်ယူစဉ်ခါကလူသုံးများဆုံးသောပုံနှင့်မထင်ရှားဆုံးဖြစ်သောနတ်ပြည်ရောင်အသွေးကိုရွေးချယ်ဝယ်ယူထားသည့်ဖြစ်သောကြောင့်မိမိရေကမှတ်မိနိုင်လိမ့်မည်ဟု၍စိုးရင်ဖွယ်ရာမရှိချေ။ညင်းချီရောင်ဘန်ကောက်တောင်ရှိ၏ကပုံစကိုသိမ့်ပိုက်ကခါးတွင်ညှက်ထားလျက်ကျဲဦးနှစ်ယောက်ပိုးသွန့်ပေါ်ပါကိုတည့်ရစွာခတ်ဆောင်ဆောင်အုပ်ပေါင်းပေါင်း၍တာဖတာရင်ဖုံးနှင့်တကွအယောင်တလက်လက်ထွက်တည်တန်အောင်ပုတ်တိုက်ထားသောရှုပနတ်နှစ်တို့ဖြင့်တည့်ရတိုင်းမြိုင်လူကြီးကိုက်ဆန်ဆန်နှင့်မန်ပါအောင်ဝတ်ဆင်ထားသောမောင်ချစ်ခိုင်သည်ဦးအောင်ဖေးအရှိ၌ဆက်ရက်တော်ကားပေါ်မှဒုတ်ကောက်ကိုဝင့်ကဆင်းလာခြင်းကိုမြင်ကြရသောမင်းတော်ကြီးသားမီးတို့မှအစိုးရခန့်အပ်သောမင်းတိုင်ပင်မတ်တယောက်ပင်ဖြစ်ချေသလိုဟုတွေးတော်မိကြလေ။ဒရိုက်ဘာဒီလည်းအထုပ်ပစ္စည်းထုတ်ကိုပိုက်လေနောက်မှလိုက်ပါလာလေ။ဒေါ်ကြီးဝင်းဒီမောင်ချစ်ကန်ဖြစ်ကြောင်းကိုသိရှိတော်ခါတွင်ဝမ်းသာရှင်ပြတော်မူရနှင့်နေရာထိုင်ခင်းပေးလျာမိမိရီမှာလဲဘီရိုနဲ့တက်ထားသောကိုလုံးပေါ်မှန်ကြီးတွင်ပေါ်ထွက်လက်ရှိသောမိမိအရိတ်ကိုတစ်ချက်မျှခေါင်းငဲ၍ကြည့်မိလေ၏ဤသို့ပြုခြင်းအားဖြင့်ကျွန်တော်တို့သည်ခေမောင်လေးပေါ်၌မေတ္တာတက်ဝင်ပြီးရှိနေသောမိမိရီဟာမျက်နာများလိုသောစိတ်တော်ရှိသူဟု၍မှတ်စွဆွဲသင်ပါပေမိမိ၏ချောမောလှပသောဖြစ်ကိုသိရှိ၍ထိုအတွက်နှင့်ဂုံရောက်တန်တော်ဂုံရောက်လက်ရှိသောမိန်းကလေးတူတယောက်သည်အထူးတင့်တယ်အောင်ဆင်းရဲဝတ်စား၍ထားသောလူချောတယောက်ကိုမြင်တွေ့ရတော့ခ၌မိမိကိုယ်ကိုတတိယ၍လှပတင့်တယ်စီလိုသောစိတ်တဘောဖြစ်ပေါ်လာခြင်းမှာဓမ္မတာတဘောပင်ဖြစ်ခြင်းသည်မောင်ချစ်ခိုင်သည်စင်ဝင်ဧကန်းတွင်ဒေါ်ကြည်ဝင်းညွှန်ပြသောနေရာ၌ထိုင်၍ဝင်းမင်းเจ้าကိုမြင်မြန်သည်ဖြင့်ယနေ့နံနက်ပင်တောတို့ထွက်သွားကြောင်းသိရပြီးတော့ကကလထိုင်သလုံးပေါ်၌ဒရိုက်ဘာတင်ထားခဲ့သောအထုပ်ကိုဖြည့်လိမ့်အခုသလိုရှမ်းမီဘက်ကလှည့်ပြီးမန္တလေးရောရေချောင်းဘက်ကကံကောရောနှံ့အောင်ဝင်လာခဲ့သည်တော့တတော်ကိုသတိရတာနဲ့လုံဝင်းကလေးတစ်ဆယ်စီကျွန်တော်ဝင်လာခဲ့ပါတယ်တစ်စိတ်လောက်လက်ခံမှာတတော်မောင်ချစ်ခိုင်သည်အထယ်များကိုဒေါ်ကြည်ဝင်းလက်သို့အပ်လိမ့်အလိုလေးများလာချီလာသူမောင်တတိယလိုတထက်တလေးဝေလာခဲ့တဲ့ဆိုရင်ဟုတ်တယ်ရဲ့အခုတော့တင်းရင်တနီကြီးပါပြီလားမောင်ရဲ့ဒေါ်ကြည်ဝင်းဒီရှင်ပြတော်မျက်နှာထားနဲ့အဝတ်များကိုဖြန့်၍ကြည့်လျာမိမိကြီးကမူမိခင်ဖြစ်သောကြောင့်မပြောဝင်း၍နေရတော့လေတဘောကြဟန်လက္ခဏာမရှိချေကျွန်တော်ကတော့မိတ်ဆွေဟောင်းတွေမူအရင်တိုင်းနဲ့ပေးကြလीတော့ဒီတော့ကုန်ကြမများလာပါဘူးတော်တော်ထုခါဒေါ်ကြည်ဝင်းဒီလုံချီများကိုတထဲစီကိုနှစ်ကကြည့်ရင်ညာလုံးလာတယ်မောင်ရဲ့တထဲတော့ပေးချင်ပြီးတော့ကြံတဲ့နှစ်ထဲအတွက်တော့ငွေယူရလိမ့်မယ်။တီးခါမှာတော်တော်သူတယောက်ကတတာလို့ပေးချင်ကိုညင်းပဲဖို့မထိုက်ပါဘူးတော်တော်။အာနာဆရာကြီးမိမိရဲ့ငွေပေးတာပေးလိုက်ပါမတော်ပါဘူးဟုမိမိရေဝင်ပြောလိမ့်ဤ။လူကြီးနဲ့လူငယ်မို့ကတော့ပူဇော်ချင်ကိုမကန့်ကွက်ထိုက်ပါဘူးမိမိကြီး။ထုခတော်ကြီးဝင်းကရောလုံးကြီးကတော့လူကြီးစင်ပါပဲအင်းလုံးကြီးနဲ့မန်းလေးလုံးကြီးကတော့တော်တော်နဲ့နှုတ်လွန်းပါတယ်သူမောင်။မဟုတ်တာတတော်ကလည်းတတော်ကအသက်ကြီးပေမဲ့မျက်နှာကနုနုကလေးရှိနေသေးလို့မို့ဝှက်နိုင်ပါတယ်တတော်ရဲ့စင်စစ်မှာမောင်ချစ်ကန်ဒီမင်းတော်ကြီးတွားဟုဆိုတော့လေမိမိရီခါတို့ရောက်စီရင်အစင်နုနုကိုတမင်ရွေးချယ်ဝယ်ယူခဲ့ခြင်းဖြစ်ခြင်းသည်မိမိရာတိုက်ရိုက်ပြီးခဲ့သောမတင့်တယ်ဒီဖြစ်သောကြောင့်မောင်ချစ်ကန်ဒီမိခင်ကိုအောင်တွေ့ထား၍ပေးခံခြင်းဖြစ်ခြင်းဤကမောင်ချစ်ကန်ရင်ပြည့်ရပေသည်
ထိုကားတော်ကြီးဝင်းသည်အစင်နုများကိုမိမိရာလှမ်းပေး၍ယော့ကက်ကြည့်စမ်းသမီးမိမိကြီးလည်းတထဲစီကိုနှစ်ကက်၍ကြည့်ထိုကားတော်ကြီးဝင်းကကိုင်းမပြောဘူးလားလူငယ်နဲ့မှလိုက်တဲ့စင်ရွေးမောင်ရဲ့ဟုတ်စားမောင်ချစ်ခိုင်မှာလုံချင်းနဲ့မိမိကြီးဟတ်လာလိုက်လာတော့ကြောင့်စကားများပဲမပြောနိုင်လေတော့ဟန်နဲ့ကြောင်တောင်ငေးလျက်ကြည့်နေလေတော့ဤနောက်ဆုံးမှတတော်နဲ့ကက်ကြည့်တော့ကလိုက်လာပြီးတော့အောင်မိတာမိမိကြီးခါရောက်တော့မှမျက်စိတွေကမထွက်နိုင်အောင်ဖြစ်နေပါပြီခေါဗျာထိုကမိမိကြီးကမထွက်နိုင်လေပုတ်ထုတ်လိုက်မျက်စိကျိန်းသက်တယ်ထိုကမောင်ချစ်ခင်ကမကျိန်းနိုင်ကောင်းပါဘူးထင်ပါရဲ့ตาရတဲ့အစဉ်ကပဲတမီးပဲဝတ်ပါတော့ကွယ်မိမိနဲ့နှုတ်လို့နေပါတယ်ထိုကမိမိကြီးကဝတ်စီချင်ရင်ပတ်စံပေးလိုက်လိုတဲ့ခါတော့တောင်းယူပါမယ်စိတ်ချပါ၎င်းနောက်မင်းတော်ကြီးကရန်ကုန်တို့မောင်ချစ်ခိုင်လာရောက်တော့ကိစ္စကိုမေး၍အခြားစကားများကိုနိုင်ဝဲကြွကြွများတိုင်အောင်ဝိုင်းဖက်ကရင်မောပြောဆိုလဲရှိကြ၏ထိုချိန်ကာလတော်တွင်၌မောင်ချစ်ခိုင်သည်တမီမိမိဤထက်မိခင်မင်းတော်ကိုပုံမွန်၍ဂယုစိုက်တိလက္ခဏာနှင့်မြောက်ချီတကားပင်ချီတလဲရင်မောဖွယ်တဖုံဖြစ်ဤမျိုးဆိုအောင်ဖြောဖြေလဲရှိရကဒေါ်ကြည်ဝင်းမှာမောင်ချစ်ခိုင်ပေါ်၌ရခင်ကထက်နှစ်ဆထမ်းမိုးတိုး၍ခင်မင်ချင်းဖြစ်လာခဲ့ကြ၏မိမိရီမူကဤလူဒီစကားပြောကောင်းတူတယောက်ဖြစ်သည့်ပြင်မိမိကိုနှစ်သိမ့်စီမှုအတွက်အထူးလုံလာပြုနေခြင်းကြောင့်ကိုရိမ့်မိယုံမှတပါထူးထူးခြားခြားထိခိုက်လာအောင်မရှိခဲ့ရေမိမိရီဒီဒေါ်ကြည်ဝင်း၏တိုက်သွင်းချက်ရမိမိအားလူစုများဖန်ဆီးသွားခြင်းကြောင့်ကိုမောင်ချစ်ခိုင်အားပြန်ပြောင်းပြောပြရာတွင်မောင်ချစ်ခိုင်သည်အနေငယ်များအင်ဒရီမပြတ်စေဘဲဖြစ်မှဖြစ်ရလေခြင်းဟူသောမျက်နှာထားမျိုးနှင့်နားထောင်လဲရှိနေ၏စကားဆုံး၌မောင်ချစ်ခိုင်ကအံ့ဩပါရဲ့ဗျာရန်ကုန်မြို့ကြီးထဲမှာနေခင်းကြောင်တော်ကြီးဝင်းမင်းသမီးကိုလူခိုးတယ်လို့ကြားလို့မှယုံနိုင်စရာရှိရလားဗျာဘယ်သူတွေနဲ့လဲကိုဝန်းဆိုင်တင်နေချင်းဒါကြောင့်စုဝင်9000ကျပ်ပေးလို့တောင်ဖေဖေကကြုံကြုံထုတ်ထားသေးတယ်ဟုမိမိကြီးကပြောလေမြင်လိုက်ပါရဲ့ဗျာလက်ဆက်သက်တော့ဒီအတွက်ကြောင့်ကိုဟောဒါထက်ခုမှသတိရတယ်ကိုဝန်းဆိုင်ခေါင်းဆောင်ရဲ့အတန်ကိုကြားဖူးပါတယ်လို့ဟိုးနေကအောင်းမိမိသာလက်ဆက်သက်တော့ရှင့်တန်တဲ့သူနေတာကိုဤစကားဒီကမောင်ချစ်ခင်အတွက်တုံလုံးဖွေရာကောင်းဆုံးသောစကားပီသည်တို့ရတွင်မျက်နှာထားကိုချုပ်တီးချင်းရထား၌ဝိစာထူဆူလောက်ပေသောမောင်ချစ်ခင်သည်ရှိကတလေးကိုမင်းကြီး၍တောက်သောအခါတွင်လက်တန်းဖြားကလေးများသာတဆက်ဆက်လှုပ်နေသည့်ဖြစ်ကိုကြည့်နိုင်သောသူမှသာလျှင်မြင်နိုင်မည်ဖြစ်ချင်သည်ထိုအခါမောင်ချစ်ခင်သည်ရေမောလျက်ကျွန်တော်အတန်နဲ့တူရင်တော့ခမားလူပြစီပြီတချင်းနဲ့တပုတ်အဆူတင်ချင်တာတင်ပေးမယ့်ဆရာကခမားအတန်ဟာအချိုချက်စားမကောင်းအချင်းချက်စားမကောင်းလို့ကဲရဲတာနဲ့တပိုင်းကြီးတပိုင်းကြောင်နဲ့နေရပါဘောလားဗျာထိုခါတော်ကြီးဝင်းဒီပြုံးရရင်ကြံ့ကြံ့ဖန်ဖန်မောင်ရဲ့အတန်ကိုအချိုချင်းချက်စားလို့ရအောင်မလို့ပုံခိုင်းတဲ့လူကခိုင်းလေခိုင်းတတ်ပါပြီရဲ့ထိုခဏ၌အင်ရှိမှာမော်တော်ဆိုင်ကတဲ့ကြားတင်နဲ့မိမိရည်ဒီထိုင်ရမှထကြည့်၍ကိုကိုမောင်မတကားဟုပြောစဉ်မော်တော်ဆိုင်ကပေါ်မှာခင်မောင်ကလေးကလက်ကိုရမ်းပြလေအပြံမဝင်မဲဟုပြောတော်လေဤမောင်ချစ်ခိုင်မှမူဘန်ကောက်ပစိုးရှိပေါ်တို့ secret လို့ရကြသောကြောင့်ပြာများကိုခါထုတ်ပြီးနောက်တားမီးညောက်ကိုနှုတ်ဆက်၍အိမ်ပေါ်မှဆင်းသွားလေဤအခန်း73ကြည်မြင့်တိုင်းဘာဂရာကျောက်၏တောင်ဘက်ရှိခုံးမြစ်ကိုလှေကားဖြစ်တက်ပြီးနောက်တောင်ဘက်တို့မျောကြည့်သောမြောက်မတောင်တို့တောက်လျှောက်ဖောက်ထားသည့်ချင်းမြောင်းလာစွာသောလမ်းလေးနှစ်ခုကိုတွေ့မြင်ရပေလိမ့်မည်၎င်းတို့နှင့်ပထမလမ်းကြမ်းမှာပေါ်ကတန်းဖြစ်၍ဒုတိယလမ်းကြမ်းမှာကလကတန်းဖြစ်လေသည်ထိုလမ်းငယ်နှလမ်းလုံးတို့မှာလုံမင်းစွာချင်းမြောင်းလာသည်ဖြစ်၍မော်တော်ကားများဖြတ်တန်းသွားလာခြင်းကမဖြစ်နိုင်သည့်ဖြင့်ဘိုက်စကယ်ကိုပင်လှုပ်ကျွတ်စွာစီးဝင်နိုင်သည့်မဟုတ်သောကြောင့်လူအယောက်ပေါက်နေပါလာ၍ရန်ကုန်မြို့သူမြို့သားတို့နှင့်လူတစ်ထောင်နှင့်တယောက်များရောက်ဖူးကြမည်မဟုတ်ချေ၎င်းလမ်းလေးများတစ်လျှောက်ရှောက်သွားသည့်ရှိသောလမ်းတစ်ပတ်တစ်ချက်၌အင်ကြီးအိမ်ကောင်းဟု၍တဆောင်ကလေးများမတွေ့ရဘဲပုပ္ပုပြပြပြားပြားဝဲလျက်အကာရံမရှိတကားမရှိသည့်တဲငယ်အိမ်ငယ်ကလေးများသာလျှင်စီတန်းလျက်ရှိသည့်ကိုတွေ့မြင်ရလျက်ကရန်ကုန်မြို့သည်ဟူသောဖြစ်ကိုပင်မိလျော့၍တိုးရွာကလေးတို့ပင်ရောက်နေခြင်းသလောဟုအောက်မေ့မိခြင်း၏ည9နာရီချိန်ခန့်တွင်မောင်ချစ်ခင်သည်ချမ်းအီးသောယာတီဖြစ်သည့်လျောက်မာဖလာကိုနှက်ရွက်ရောဦးကောင်းပါတိန်ကျုံရစ်ပက်လျက်ဗလီစာကွက်တက်ကလက်လုံကြီးစာတီနွေတော်ဝိတို့ဖြင့်လုံချုံစွာဝတ်ဆင်ပြီးလင်တုတ်ကောက်ကိုကင်လက်တဲခိုရာအိမ်မှထွက်လာခဲ့ရာဘာကရကြောက်စီမှကလကသန်းဘတ်တို့တက်သွားလေ
၎င်းလမ်းရှိအိမ်များနဲ့တွင်အကြီးဆုံးအကောင်းဆုံးဖြစ်၍အောက်တန်းစားလူတို့အလှပဆင်ပြင်းလေးရှိသောထုံးစံတိုင်းစာများဖြင့်ဖုံးအုပ်ထားသောကလထိုင်များနှင့်မှန်တင်စပွဲကိုရှေ့ခန်းတွင်ပန်းပြကာစီတန်းခင်းချင်းသားသည့်မုံအိမ်တစ်ဆောင်တွင်အသက်20ကျော်ရွယ်ခန့်ရှိဖြူဖြူတုတ်တုတ်တနာကမရုပ်စင်နှင့်တနခါပေါင်တာတဖွဲဖွဲစီးကရက်တစ်ဖွာဖွာရှိနေသောမိန်းမတစ်ယောက်သည်စာမိတ်ဖုံးကလထိုင်ပေါ်တွင်ထိုင်လျက်လမ်းဘက်တို့တမျောမျောကြည့်နေလေ၏မောင်ချစ်ခင်လျှောက်လာဒီကိုမြင်တော့ကထိုမိမသည်ရှင်ပြတော်မျက်နှာနှင့်ထိုင်ရာမှထလျက်မျောလိုက်ရတာကူကူရဲ့လေပင်များကိုတတောင်ပြည့်နေပြီမင်းကဝါလွန်လို့လေကုတ်တုန်နေတာနဲ့တော့ပဲခက်ဆိုးဆိုးလာဖို့ဟာအင်းရှင်မကစကားကောင်းနေတာနဲ့ထွက်ဖို့အခွင့်ကိုမရနိုင်ဘူးမယ်ရီရဲ့ကူကူဒီတစ်ခေါက်ဘယ်လောက်ကြာမလဲ3-4ရက်ပေါ့ကွယ်ဒရိုင်ဘာဘာတော်လာပြောရမဟုတ်လားပြောလာပါတယ်ကိုကိုဒါထက်ခရီးမဆိုင်ဆိုသလိုအင်းရှင်မေကြီးကဒီအိမ်ကိုရောက်မလို့တဲ့ရီကိုအိမ်ပိုင်ရာပိုင်လေးလက်ကင်ရှိအောင်ဝယ်ပေးပါလားကိုကိုမှတ်တမ်းရည်ဒီမောင်ချစ်ခိုင်ဖနက်ကျိုးကိုဖြုတ်ပေးနေရမှမျက်နှာချိုချိုကြီးထားပြီးမောင်ကြီးဘယ်လောက်တဲ့လဲ950ကျပ်တဲ့ကိုကိုစရင်တော့900ကျပ်လောက်ရမှာပဲဟဲ့ဒီအိမ်ဘယ်ကလာ900ကျပ်တယ်မလဲမှတ်တမ်းရင်လဲတန်းနဲ့ဖိုးနဲ့ရအောင်စပီးဝယ်ပေးတော့ကိုကိုအေးရီရီဒီလက်မောင်းနှစ်ဖက်ကိုထုတ်ပြလေရီးလက်ကလေးတွေဖြူဖြူတုတ်တုတ်နဲ့မလှဘူးလားကိုကိုမင်းလက်ကောက်လိုချင်နေပြီဒါပဲမတန်းရီဒီမောင်ချစ်ခိုင်းချစ်စလုံးကိုဖြစ်နေလေတိတ်ပြီးပါတဲ့ကိုကိုတယောက်ပဲလက်ကလေးတွေဖြူဖြူတုတ်တုတ်နဲ့ရှင်းရှင်းကြီးဖြစ်နေလို့ကြည့်မကောင်းပါဘူးကိုကိုမင်းလက်ကတဲ့ကဘာလို့မဝယ်သလဲကိုကိုငွေ50ကျပ်ကတာမင်းယောက်စားတာတောက်တာနဲ့ဝတ်ဖို့ထိုခါတည်းမောင်ချစ်ခိုင်ကြီးချပြတ်၍စီးကရက်တောက်ရတာနဲ့ပေါင်တာဖိုးနဲ့အမေပေါင်တာကရီတောက်ထဲဖို့လားစူပါအောင်လေကိုကိုလာတဲ့ခါမျက်နှာကြီးစီးပြတ်နေလို့ကြိုက်လားမလာတဲ့ခါတော့ကိုမိမကိုကိုကိုလှချင်တာပေါ့တာထက်လက်ကောက်လှုပ်ပေးရင်လေတရံမလုံးနဲ့တော့တဖက်ထဲလှုပ်တော့ကိုကိုညာဖက်ဖို့မဟုတ်လားဟုတ်ကဲ့ကိုကိုဘယ်ဖက်ကတော့နိုင်နဲ့လက်ပတ်ကျူမဟုတ်လားဟဲဟဲတိတ်ပါတဲ့ကူကူပဲတထွာပြလိုက်ရင်တတောင်မြင်နိုင်တာပဲတတောင်မြင်ဆိုမင်းကြီးကပြင်းနေတာကိုကွဲ့မတန်းကြီးဒီမောင်ချစ်ခိုင်ဒူးကိုလက်ဖြစ်ဖြင်းချင်းစွာပုတ်ပြီးလေကူကူလာရင်လေပြက်လုံးလေးတွေပုံတို့ပတ်ဆက်ကလေးတွေနဲ့ပျော်ဖို့ကောင်းလိုက်တာဒီလိုကြီးများတူတူနေသွားကြရင်နှက်ပြီနဲ့မလဲနိုင်ပါဘူးကူကူထိုကဲ့သို့အတီလုံးမျိုးကိုကြောင်ရွံ့လာသောမောင်ချစ်ခိုင်ဒီစကားဆက်ကိုချက်ချင်းပြောင်းလဲလေလက်ကောက်ကရွှေတင်ကဘလောက်ကုန်တယ်လေတဖက်ဆိုတော့နှစ်ပြားပေါ့ကူကူကောင်းပြီယော့ဟောတာလုပ်ပြီတော့မောင်ချစ်ကန်ဒီမိသည့်ပစ္စည်းမျိုးကိုမဆိုးပထမတန်းစားတာလင်ဝယ်ယူသုံးဆဲလေးရှိသော၎င်း၏ထုံးစံတိုင်းမော်ရိုကိုတရေဖြစ်ချုပ်လုပ်ထားသည့်ပတ်စံ၏အနီကလေးကိုဖွင့်၍ရွှေတင်းကားထည့်ရနေရ၌အစင်မပြတ်ထည့်ဆောင်လေးရှိသောရွှေတင်းကားလေးပြားနှင့်မှနှစ်ပြားကိုထုတ်၍ပေးလေ၏ထိုချိန်၌ကကလကလန်းရှိအိမ်နီးပါးချင်းများသည်တကားပိတ်ကုန်ကြပြီဖြစ်သောကြောင့်မောင်ချစ်ကန်ကကဲသူများအိမ်နဲ့တကားပိတ်ကုန်ကြပြီမင်းလည်းတကားပိတ်ပါတော့လာမယ်ကြီးကိုကိုကလည်းလက်ကောက်တစ်ဖက်ထဲလှုပ်ဝဲလို့ဖေးဖြစ်မလဲကိုကိုရဲ့မင်းကတစ်ဖက်ထဲဆိုတကားပိတ်လေကွယ်လက်ကောက်ကညာဘက်ဘဲဘက်ကရောကိုကိုဘဲဘက်ကတော့နေငွယ်တကားပိတ်ပါတော့ကွယ်ဟင်းလက်ကောက်တစ်ဖက်ထဲဝဲလို့ရှက်ဆက်ကြီးကိုကိုကလည်းမှတ်တမ်းကြီးဒီမောင်ချစ်ခိုင်ပလက်ကလက်ထိုင်ချင်ရင်တွင်ကျမ်းပေါ်၌ပုကက်စွာထိုင်နေရမှခြေတလုံးကိုတလဲဒူးကိုတလဲလက်ဖြစ်ဖြင်းရင်းစွာပုတ်သက်ပြီးရင်ကလိတိတိမျက်နှာသားမျိုးနဲ့မောင်ချစ်ခိုင်မျက်နှာကိုမော်ကြည့်လက်ရှိလှုပ်ပါမယ်ရည်ရဲ့တကားပိတ်ပါတော့ကွယ်လက်ဘက်ကျိုးကနှစ်ပြားဟေးတကားကိုပိတ်ပါတော့လို့ဆိုရော့ကွယ်ကျိုးတွက်နှစ်ပြားထိုအခါမတန်းကြီးဒီဒူးထပ်တို့ရောက်အောင်ပုတ်ပေး၍လက်ဘက်နာရီက45ချက်ဂိုင်းရော့မယ်မင်းကြီးမမင်းပါတာဝယ်ယူပြီးတော့ပိတ်လိုက်တော့ကွယ်တကားမတန်းကြီးဒီရွှေတင်းကားလေးပြားနဲ့ငွေ45ချက်ကိုဝမ်းမြောက်ဝမ်းသာယူ၍မှန်တင်အစွဲ၌တိမ်ထားလိုက်ပြီးလင်တကားကိုပိတ်လေ၏အခန်းဆက်လေးမောင်ချစ်ခံဒီထိုတစ်ခေါက်ရန်ကုန်သို့လာရ၌3-4ရက်မြနေထိုင်သွားသည့်သို့တွင်ရုံသက်ချင်းဖြစ်သောနေ့ခင်းချင်းများတွင်ဦးုံဖေးနေသို့နေ့တိုင်းလိုပင်တစ်ခေါက်မြသွားရောက်လည်ပတ်သက်သည့်ဖြစ်ရာထိုအိမ်သို့သွားသည့်ခါတိုင်းလက်ချီးတသက်ပဲခါမြသွားဖူးသည်မရှိချေပထမခေါက်၌အထည်အဝတ်များဒုတိယခေါက်၌လိမ္မော်ကျွဲကိုပန်းဒီစသည့်တည်တည်များတတိယခေါက်၌ဒဇင်ပန်းများစတုတ္ထခေါက်၌မိတ်ဆွေပွဲစားသူကပေးလိုက်သည့်ဆိုသည့်ငရံ6ငပုတ်6များစသည့်တို့ကိုလက်ဆောင်အဖြစ်နှင့်ယူဆောင်သွားခဲ့သည်တာလင်ဖြစ်ချေသည်မုံစီလိုတရားနှင့်တို့
ချစ်စီလိုအစားနဲ့ပို့ဟူသောစကားပေါင်းတိုင်းလောဘကြီးတော်မျိုးတွင်ပါဝင်သည့်မင်းတော်ကြီးတော်ကြီးဝင်းသည်မောင်ချစ်ခိုင်အစားစာတို့ကိုစားရတော့ခနိုင်ရှင်းနေပြီးတော့ခင်မင်းချင်းမြတ်တာဒီတစ်ခေါက်တည်းတစ်ခေါက်တူးတက်ပွားများလည်းရှိချင်ထို့တော်တွင်၌မောင်ချစ်ခိုင်သည်လည်းတမီးကိုလှည့်မိစားမိခင်ကိုလှည့်လျက်ရှိတကယ်သို့မိမိပေါ်၌တော်ကြီးဝင်းကြီးခင်မင်းမှုယုံကြည်မှုအထင်မြင်ခြင်းမှုအတော့တာလင်
ရှိနေခြင်းကိုတွေ့မြင်ရတော့ခါတွင်မောင်ချစ်ခံရွေချက်ကိုရှင်းမိသည်ဖြစ်သောကြောင့်ခေမောင်လေးတို့စိုးရိမ်ပူပန်ခြင်းဖြစ်ခဲ့မည်တို့ဖြစ်၍မောင်ချစ်ခံကပေးသွားသောတစင်ပန်းများကိုမိခင်အမိန့်ကြောင့်ပန်းစင်ရတော်လဲနှိမ့်မြှုပ်ခြင်းမရှိလာခြင်းထိုအခါမိမိကြီးကတစင်ပန်းတွေပေါ်ဦးပေါ်ပြားမှုဖျားတင်ရမကောင်းဘူးလားမိမိအများကြီးပဲသမီးရဲ့တချို့ကိုဖျားသိမ်းပြီးတချို့ကိုသမီးပန်းတာပေါ့မောင်ချစ်ခံပြန်သွားပြီးဒီနောက်တနေ့၌ဦးအောင်ဖေဒီတော့မှပြန်လဲဆက်ရောက်ခဲ့လေရာသမင်းပွဲ၌မိမိကြီးဒီမောင်ချစ်ခံ၏လက်ဆောင်များကိုမိခင်ဖြစ်သူကလက်ခံထားကြောင်းကိုတိုင်တန်းသောနေမျိုးနှင့်မဟုတ်ပဲဖခင်ကြီးသိစေလိုသည်ဖြစ်သောကြောင့်ဒီငရက်၆လည်းမကောင်းဘူးလားဘေဘေကောင်းတယ်ဟေပေါ်ဦးပေါ်ပြားနေသူတည်းသမီးဈေးသွားသလားတဲပြီးငရက်၆ရွေးကောင်းပါလားသမီးထိုအခါရည်ရည်ဒီမျက်စိမှိတ်နေတော့မိခင်မျက်နှာကိုမကြည့်ပဲရည်ရွေးတတာမဟုတ်ပါဘူးဦးချစ်ခံကလက်ဆောင်ပေးတာပါဦးအောင်ဖေဒီသမင်းပွဲမှာစက္ကနဲမော့ကြည့်လေပေကဦးချစ်ခံလေရည်ရည်ကဘကိုးမြုတ်ကဖေဖေတို့ကမ္ပဏီဖွဲ့မဲ့စက္ကတရီဦးချစ်ခံလေဟေးသူ့လာသလားလာတယ်ဖေဖေရဲ့သူ့ပေးသွားတဲ့ငွေ၆ပို့ဦးအောင်ဖေဒီလက်ဆောင်ယူခြင်းကိုမနှက်သက်တော့လဲဘာမှမပြောသေးချင်းသမင်းစားပြီး၍တည်တည်စားကြတော့ကထို့ကရည်ရည်ကဖေဖေဒီလိမ်မော်ဒီထို့ကမိခင်ဖြစ်သူတော်ဝင်းကြီးကကြားဖြတ်၍မိမိရည်စွန့်လောင်းလိုက်စမ်းစွန့်တော့ရက်နေတယ်ဆွန်လောင်းရာမှပြန်လာတော့ခါဦးအောင်ဖေကလိန်မော်တီးကဘာဖြစ်တယ်လဲသမီးထုတ်ကတော်ဝင်းကြီးဟာတဲပြီးတတာတရားကောင်းတဲ့တငယ်တယောက်ပါပြီရည်ရည်တို့ပြီတစ်သီးတွေငချောက်တွေယူလာလိုက်တာပန်းတွေလုံးကြီးတွေကောမိမိအဟမ်းလက်ဆောင်ချောင်းကိုကျုပ်ပြောဘူးတယ်မဟုတ်လားရည်ရည်တို့မိပြောဘူးပြင်မဲ့ဒါကဘာဆိုင်လို့လဲရည်ရည်တို့ပြီသူပေးတာကရာထူးလို့ချင်းလို့အမှုကိုလွှတ်ပြအောင်လို့ဒီလိုပေးခြင်းမျိုးမှမဟုတ်ပဲမိဖြစ်ဆွေဖြစ်တတာပေးပေးတာပဲရည်ရည်တို့ဖေဟုတ်တော့ဟုတ်ပါရဲ့နှုတ်ပေမဲ့မယူတာตาကောင်းတာပေါ့ခုနင်ကပြောသလိုရာထူးအတွက်အမှုအတွက်ပေးခြင်းမဟုတ်ပဲမိဆွေတဘောနဲ့ပေးခြင်းမျိုးကိုဘယ်လိုလုပ်ပြီးညင်းရမလဲမယူလို့ရရမကြပေဘူးလားရည်ရည်တို့ဖေဒါလည်းဟုတ်တာပဲသို့တော့နောက်နောက်မယူခဲ့အောင်အာမပေးတာကောင်းတယ်အာမပေးရပါအောင်ရှင်ရည်ကြီးကိုမေးပါတော့ပတ်စံယူဖို့တောင်ပြောပါသေးတယ်။ဦးအောင်ဖေကရည်ကြီးကိုမော့ကြည့်ဟာဟုတ်တော့ဟုတ်တယ်ဖေဖေ။ gain လုံမီးရှိစေသို့တော့နောက်ကိုပေးရင်ဘယ်နည်းနဲ့မှလက်မခံနိုင်ဘူးလို့တခါလေးပြောထားလိုက်။ရှင်းပါတာရှင်ပြောကျုပ်တို့တော့အားနာပါတယ်မပြောချင်ပါဘူး။ကောင်းပြီကျုပ်ပြောမယ်။ခင်မောင်ကလေးဒီညတိုင်းလာတတ်သောထုံးစံတိုင်းတီးမှုရည်တွေတရောနဲ့ရောက်လာတော့ခါမိမိရည်ဒီမောင်ချစ်ခံတစင်ပန်းများကိုခေါင်းမှဖြုတ်၍တင်ထားလိုက်ခင်မောင်ကလေးမှာတစင်ပန်းများရဲ့အကြောင်းကိုမေးမြန်းမိမဟုတ်တော့လဲမိမိရည်ဤစိတ်ထဲ၌လုံဟန်မရှိသောကြောင့်ဖြစ်ချေသည်ခင်မောင်ကလေးဒီထိုညကမိုးနဲ့ဒေဝီဘောလေကိုစန်းနရနဲ့တွဲ၍တီးဆိုပြီးနောက်ချစ်ကြိုက်ကြောင်းကိုဖွင့်ဟပြောဆို၍မိမိရည်ကထိုကိစ္စကိုလူကြီးမိဘများနဲ့လွှဲထားခဲ့သည်ဖြစ်ရာခင်မောင်ကလေးမှာတချင်းဤလှုပ်ဆော်မှုချက်တချင်းဤလှုပ်ဆော်ချက်ကြောင့်ပြောဖို့ရမကြံရွယ်သေးပဲလျက်နဲ့ပင်ပြောခဲ့မိခြင်းဖြစ်ချေသည်အချောင်းကိုဆိုတော့ဦးအောင်ဖေနှင့်ဒေါ်ကြည်ဝင်းတို့အားမိမိမြေတားကိုထုတ်ဖော်ပြောဆိုခဲ့သောသဘောသူများမိဟု၍မျော်လင့်ဖွယ်ရာရှိသောညာလဲမိမိယင်းမိမိတို့ထိမ်းများလက်ထက်ရည်တွင်အနောက်ရှက်ကြီးတစ်ခုရှိနေသောကြောင့်ဖြစ်ချေသည်ထိုနောက်ချက်ဒီကဦးအောင်ဖေနှင့်ဒေါ်ကြည်ဝင်းတို့သည်တယောက်တည်းသောမိမိတို့၏သမီးကိုမိမိနှင့်ဖြစ်စေအခြားသူတို့တယောက်နှင့်ဖြစ်စေထိမ်းများလက်ထပ်ပေးစားပြီးနောက်တက်နိုင်ခဲ့ပါလေမိဘများနှင့်မခွဲစေဘဲအတူတကွနေထိုင်လိုကြသည်မလွဲဖြစ်ကြသည်ခေမောင်ကလေးကလည်းတားတယောက်ဖခင်တယောက်နေထိုင်ရသောဖခင်ကြီးနှင့်မိသည်နေနှင့်များခွဲခွာ၍နေထိုင်နိုင်မည်မဟုတ်ချေတို့ဖြစ်သောကြောင့်ခင်မောင်ကလေးသည်မိမိနှင့်ဦးအောင်ဖေတို့တမျိုးတည်းတူအစိုးရကခန့်ထားသည့်ကာလပတ်လုံးတယောက်နှင့်တယောက်လျှော့ပေါ်၍ပေးမိမဟုတ်ကြောင်းကိုသိမြင်သည်ဖြစ်၍အသည်းကိုလိုတော်လဲအပင်ကိုမချိုင်သေးဘဲစောင့်ဆိုင်နေခဲ့ခြင်းဖြစ်ချေသည်တို့ဖြစ်၍ခင်မောင်ကလေးသည်မိမိရည်တို့နေတို့ခါတိုင်းဤသို့တယောနှင့်လာရောက်၍တယောနှင့်ဆန်းရသွဲကလူကြီးများအားဖြိုဖြေးလိရှိတော်လဲမိမိမေတ္တာကိုမူလူငယ်ချင်းချင်း၎င်းလူကြီးများအား၎င်းဖွင့်ဟပြောဆိုခြင်းမပြုခဲ့ခြင်း
မိမိရီမူကရခင်ကမူခင်မောင်လေးပြောလို့ဒီခါမှပြောစီတော်ဟုတဘောထားလေအမှန်မဲ့နေခဲ့မိတော့လေမောင်ချစ်ကန်နှောက်လာတော့ခါတွင်မူကခင်မောင်လေးအားပြောစီလိုလာချီပြီတို့ရတွင်အင်ဒရီရှင်ဖြစ်သောကြောင့်လဲတိုက်သွန်းဖို့ခရင်လည်းရှိဦးအောင်ဖေတော်မှပြန်ရောက်သည့်ညာ၌ခင်မောင်လေးနှင့်မိမိရီတို့သည်တယောနှင့်ဆန်တရားတွေ့၍လူကြီးများရှိတွင်တီးထိုးပြီးနောက်ရီရီကဆန်တရားကိုရထား၍မိမိတို့ဖေဖေတို့ဦးအောင်ဖေကသမီးကိုကူမောင်ကလေအတန်သိတ်ကောင်းနေဖေဖေစုခိုင်းကြည့်စမ်းဟုတ်ကဲ့လားဟေးခင်မောင်လေးတပုတ်လောက်လို့ဆန်းလေကွယ်နားထောင်ကြရအောင်ခတ်တူးတူးပေါ့ကွယ်ခင်မောင်ကလေးမှာရင်ငယ်တို့မိမိရေကထိုးညမဖြစ်ဖြစ်ကိုထုတ်ဖို့ပြောချင်းဒီကမိမိပြောရမယ့်စကားကိုပြောဖို့တတိပေးချင်းဖြစ်ကြောင်းရိတ်မိတော့ကြောင်းမိမိရေမျက်နှာကိုကွက်ခနဲ့လှမ်းကြည့်လိုက်ရာမိမိရေလဲရှေ့သို့တက်တက်ပြင်၍ထိုင်လိုက်၏အတန်မကောင်းပါဘူးရဲ့ခွေးရလဲနေတဲ့အတန်မျိုးထဲကပါထုခတော်ကြည်ဝင်းကမဆူဘူးဆိုရင်လဲမလောက်ရှာပါစေနဲ့မိမိရီတို့ဖေထုခရီရီကမျက်နှာမလဲတော့ပဲဆူဘူးတယ်ဆူလဲဆူသက်တယ်အဆူခိုင်းကြည့်မိမိထုခတော်ဝင်းကြီးဟာဟုတ်လားခင်မောင်လေးတခါတော့ဆူဘူးပါတယ်တော်တော်လူကြိုက်နဲလေတော့ရက်ထားလိုက်ရပါတယ်ထုခရီရီဒီမျက်နှာတုံမှုနဲ့အလကားမိမိ तू မဆူချင်လို့ကြီးများနေတာလူကြီးများမူကလူငယ်နှစ်ယောက်တို့၏လွတ်ဝတ်သောအတိတ်ပဲကိုနားမလည်ကြခြင်း။ဦးအောင်ဖေက"ကိုင်းခွေလှုပ်ပါခင်မောင်လေး။မိမိကြီးလည်းတွန်းရတော့သူတို့၏ပြုံးရှင်သောမျက်နှာနှင့်လှဲ့ကြည့်ပြီးနောက်ဘွဲခံပေးလေ၏။မလှုပ်ပါနဲ့မိမိကြီး။တေးချင်းကြီးတော့မရပါဘူး။ဘွဲမခံပါနဲ့။မိမိကြီးသည်အတန်ပြောင်း၍တေးခံပေးလေ၏။မငင်းနိုင်သောခင်မောင်လေးမှာဘောလေ၌ကျွမ်းကျင်သူဖြစ်သည့်အတိုင်းတင်းပြန့်အေးကြီးအစကြီးယောက်ျားဆိုရန်ဘောလေကိုမတိုးလုံးမဆွဲလုံးမကျဲလုံးမတိုးလုံးသောအတန်ဖြစ်ခက်အေးအေးသည်ဆိုလျာအဆူအသည့်အံကြလှသောကြောင့်အသီးမုံနားလေသောဦးအောင်ဖေနှင့်ဒေါ်ကြည်ဝင်းတို့၏ချီးမွမ်းခြင်းကိုခံရပြီဦးအောင်ဖေကတော်ပါပြီကွယ်မင်းတို့နှောက်ကဖြစ်တယ်လိုက်တယ်ကြိုက်ပါပြီဟုတ်အမတ်မဲ့ချီးမွမ်းလိုက်ရာလူငယ်နှောက်တို့မှမျက်နာပြတ်သွားကြလေ၏အခန်း15တနေ့တော်တနင်္ဂနွေနေ့၌ဘကိုးမြို့မှရာဆွေးဝင်ကြီးဦးလာဘော်နှင့်ဇနီးတော်များရင်တို့သည်တားငယ်သမီးငယ်များနှင့်မော်တော်ကားဖြင့်ရန်ကုန်သို့အလဲပတ်လာရောက်ကြ၍ဦးအောင်ဖေ၏နေ၌တဲကိုကြလေ၏ဖျားပထိုးရှိခိုးပူဇော်ကြပြီးသည့်နောက်ဦးလာဘော်ဇနီးခင်မွန်းတို့သည်ဦးအောင်ဖေအိမ်သားတစုတို့နှင့်အတူနေ့လယ်စာလက်ဖက်ရည်တောက်ကြ၍အရာရှိနှောက်တို့သည်ရှေ့ကန်းတို့ထက်ကကိုပွင့်ဆိုင်အသင်းချောင်းကိုနှီးနော်ပြောဆိုဆွေးနွေးနေကြစဉ်မိမိရည်ဒီကလေးများကတည့်ရသည့်ခုဆုရန်ခေါ်တော့ကြောင်းဝင်းအတွင်းရှိတည့်ရပင်များသို့လာ၍တန်ချူနှင့်ချူပေးလျက်ရှိ၏တို့ဖြစ်၍သမင်းစားခန်း၌မင်းကတော်ကြီးနှစ်ယောက်ထဲကြံ့နေရကြစဉ်တော်မြရင်ကကျုပ်တို့ယခုလာခြင်းကအလေတက်တက်မဟုတ်ဘူးမင်းကတော်နားဘူးတဲ့လူကနေ့ရှိနေတည်းမြလာလာပြီးနားဘူးလုံးလို့လာခဲ့ရခြင်းဖြစ်ပါလေဘယ်သူကမှဗာကိစ္စနဲ့နားဘူးလို့ပါလဲမင်းကတော်တခြားလူဟုတ်ပါယူလာမင်ကတော့သူတော်မှမောင်ချစ်ခင်ဖို့တကြီးကြီးပူဇာလုံးလို့မသွားမပြီးဘူးဆိုပြီးချောင်းနဲ့တနင်းရယ်နဲ့ရွေးပြီးထွက်လာခဲ့ရတာပဲထမင်းရည်ပူလာရှာလွဲဆိုတာလို့မင်းတို့မိမချင်းကြီးလောက်ကြပါတော့ဆိုလေတော့ပြောကြည့်ရတာပဲစကားလုံးမီရှိမထားနိုင်ရင်တော့တော်တဲ့တငယ်ပါပဲမင်းတို့ဘဲနဲ့လေအလာများနှောင်းနေသလားထုခတော်ဝင်းကြီးကလူကြီးချင်းဆစ်ဆက်ထားတာကတော့မရှိသေးပါဘူးမင်ကတော့ပြောလာကြတာတွေတော့ဒူးနဲ့သေးပါပဲနှုတ်ပေမဲ့ကျမတို့သမီးကလေးစင်မကုံတက်သေးအောင်ရှိနေလို့တေးသေးချာချာစကားလက်ခံပြီးမရှိသေးပါဘူးမင်းကတော့ဒါဖြစ်စိတ်ကူးမလွဲပါနဲ့မင်းတော့မြင်တဲ့အတိုင်းအင်ပဒန်တော်တဲ့လူငယ်ပါမင်းကတော့ရုပ်ရည်ရောလူစွမ်းလူစရောပျော်ရည်စုစရောအရွယ်ရောဂုံရောပစ္စည်းရောအကျင့်စာရိတ္တရောစိတ်နေတဘောထားရောဘယ်ဘက်ကမှလူလေသေးမရှိအောင်တော်လာပါလိမ့်မင်းကတော့မိမိရည်နဲ့လဲရှေ့သွားနောက်လိုက်တိတ်ညီတာပဲကျမမှသမီးရှိရင်လက်လွတ်တော့မခံဘူးဒီလောက်ပဲကျမဖြစ်တဘောကြပါရဲ့မင်းကတော်မင်းကတော်ပြောသလိုပါပြီပဲလူကလေးကတော့ဖြစ်ဘာမှစုဖွဲ့ရမရှိပါပဲဘူးသို့တော့ကျမနဲ့ကြည်ပြီးနိုင်တဲ့ကိစ္စမဟုတ်တာကိုမင်းကတော်သိတဲ့အတိုင်းသူ့ဖေဖေကိုကျမပြောကြည့်ပါမယ်မင်းကတော်ကျမကမိမိကြီးဆိုတော့သူ့မကလေးရင်းလို့တဘောထားလို့မို့သူချမ်းသာတာမြင်ချင်ပါတယ်ဦးအောင်ဖေကကေတိကာတိလို့ရင်မင်းကတော်တိုက်သွန်းတော့စိတ်ကူးမလွဲနဲ့ကောင်းပါပြီမင်းကတော့အော်ဒါထက်တခုမင်းနေသေးတယ်အကယ်၍တဘောတူရင်မောင်ချစ်ခင်ကလှဝက်လက်စားတတောင်းဖို့တင်ပါမယ်တဲ့မင်းကတော့ရဲ့ကောင်းပါပြီမင်းကတော့နှုတ်ဘယ်တော့လောက်စကားပြန်နိုင်ပါမလဲမင်းကတော့လေးငါးဆယ်ရက်တွင်းမှာကျမစာရေးထည့်လိုက်ပါမယ်ဟန်ပုံပေါ်ပါရဲ့နော်မင်းကတော့
ကျမကတော့စိတ်တူပါတယ်တိုက်သွင်းပါမယ်စိတ်ချပါထိုခဏ၌မိမိရင်နဲ့ကလေးများတက်လာကြတော့ကြောင့်ထိုစကားကိုဖြတ်ပြီးလင်ဘကိုးတို့နောက်တစ်ခေါက်အလဲလာကြရန်အကြောင်းနဲ့တော်များရင်ကမှားထားခဲ့လေမိမိရင်မှာခေတ်ကာလမိမပါကလေးတယောက်ဖြစ်ချင်တော့ကြောင့်မိခင်နဲ့တော်များရင်တို့ဤညံ့နှထားကိုမြင်ကများနဲ့မိမိအကြောင်းကိုပြောဆိုတိုင်ပင်လက်ရှိကြကြောင်းရှိမိနိုင်သည်ဖြစ်၍ခေမောင်ကလေးမျက်နှာကိုကွက်ခနဲစိတ်ထဲ၌ပေါ်လာသည်ဖြင့်တတ်မှကြီးချမိလေခေမောင်ကလေးဤနှောင့်နေဖိနှွက်ခြင်းကြောင့်ရင်ကိုမရိပ်မိရှာတော့မိမိရင်မှာဤလူနှောင့်နေချိန်ဆွဲသည့်တတ်တာကြောင့်စင်မတိုက်ဘဲလည်းနဲ့ပြီးစည်းလောက်တော်ကိစ္စကိုအကျိတ်အနေစကားစစ်ထိုးပွဲဆင်ရချေဦးတော်မူတကားဟုစဉ်းစားမိ။ဦးလှဘော်တို့ဇနီးခင်ပွန်သည်ညနေခင်းချိန်တွင်ဘကိုးတို့ပြန်သွားကြလျာသွားခါနီးတွင်မင်းကြော်နှင့်နှစ်ယောက်တယောက်ချင်းတွေ့ဆုံရန်တခဏကလေးများအခွင့်ရခိုက်တွင်ဒေါ်ဂျီဝင်းကသူတို့သားပါနှစ်ယောက်ရဲ့တဘောထားကိုတော့မပြောတတ်ဘူး။ကျမတယောက်ကတော့ဖြစ်သူ့ဘက်သားလုံးလုံးပါပဲလို့မောင်ချစ်ခိုင်ကိုပြောလိုက်ပါမင်းကတော့ဟူကျဲ့၍မှားထားလိုက်လိ။ထိုညနိုင်ခင်မောင်လေးသည်ခါတိုင်းနီးသူတယောက်ကလေးနဲ့လာရောက်၍မှကြာမီတွင်းကဆရာများထံမှအတီးတီးတက်ယူထားသောပုံပြန်နေတဲ့အစကြီးပပျိုးကိုအိမ်ရှိခန်းတွင်မိမိရည်စနေရနဲ့ကန့်ညိလက်ရှိကြရာ။ကန့်ညိခါစားပထမညမှာနှစ်ဦးလုံးတေးချင်းမကြေသေးသည့်သောကြောင့်အထစ်ထင်ငေါငေါရှိနေသေးသည်ဖြစ်နာထောင်ဖွဲရမကောင်းသေးအောင်ဖြစ်နေသေးရကအကောင်းဆုံးမှကြိုက်သက်သောဦးဝင်းဖေသည်ကိုင်ကိုင်ကိုင်ညှိကြအောင်တိုက်ကြအောင်ဟုပြော၍ဧခမ်းမှထွက်သွားပြီလင်စာကြည့်ခန်းတို့ဝင်သွားလေ၏မင်းတော်ကြီးသည်လည်းတခဏမျှကြံနေရပြီနောက်ဦးဝင်းဖေခန်းတို့လိုက်ဝင်သွားလေ၏ဦးဝင်းဖေသည်ပလိတ်ကြီးဖြစ်သည့်တိုင်ဒေါ်ဂျီဝင်းမျက်နှာကိုမြင်ကများနှင့်တစုံတစ်ခုပြောဖွဲရာရှိကြောင်းကိုရှိမိသည်နှင့်ဖတ်နေသောစာအုပ်ကိုချထားပြီလင်ပါများလည်းမိမိရို့မေတော်များရင်တို့လာကြတာကအလဲတက်တက်မဟုတ်ဘူးမိမိရီတို့ဖေရဲ့တားရည်သမီးရေပဲဦးအောင်ဖေဒီစာကြည့်မျက်မှန်ကိုဖြုတ်ထား၍ဆိုပါဦးတခြားဟုတ်อยู่လားကိုချီးမွမ်းနေတဲ့မောင်ချစ်ခင်ဗျမုံရီတဲ့လဲပတ်တဲ့တွက်လက်တဲ့လူကင်းပါတဲ့ ਨੇ ကိုတနည်းကချီးမွမ်းတည်တယ်မဟုတ်လားဟောအခုတော့တမတ်တော်ချင်းလို့တဲ့အပြိုခိုင်းလိုက်ပါကောလားရှင်ထို့အခါဦးအောင်ဖေကကျုပ်ချီးမွမ်းတာကငွေကိုအပ်ဖို့ယုံကြည်စိတ်ချလောက်တဲ့အကြောင်းတက်တက်ကလားမိမိရီတို့ဖေတမီးကိုပေးဖို့ဆိုတာကတမျိုးကပဲဗျမှန်ပါတယ်မိမိကြီးတို့ဖေနှုတ်ပေမဲ့ကျမအကဲခဲရသလိုဆိုဖြစ်တော်တဲ့လူငယ်တယောက်ပဲလို့ထင်မိပါတယ်ဒီကြီးကတည်ခတ်တဲ့မိမိကြီးတို့မေခုကာလလူတွေကဘာကြည့်ကြသလဲဆိုတော့ငွေဘလောက်ရှိသလဲပယ်လောက်တင်တယ်မလဲလာခဘလောက်ရသလဲတားကြီးမရကြီးရှိသလားဒါလောက်ပဲလုံဆုံးကြည့်တတ်ကြတယ်တီးထက်ပို့ပြီးကြည့်တတ်တဲ့လူကခက်ရှာရှာပဲဗျတီးထက်ပို့ပြီးဘာများကြည့်ဖို့လိုသေးသလဲမိမိကြီးတို့ဖေအရေးကြီးဆုံးတစ်ချက်ကြံနေသေးတယ်ဗျ။ဘယ်ချက်ပါလဲရှင်။လူမာမျိုးကျက်မာရိုးဆိုတဲ့စကားဟာအလကားစကားမဟုတ်ဘူးမိမိကြီးတို့မေ။ပစ္စည်းဘလောက်ပေါ်ပြီးလူဘလောက်တော်တော်ညှိုးစားတဲ့ညံ့ပြီးဆိုမှဖြစ်ကျင်းထဲကျက်တဲ့ကြတဲ့ခါမှာအင်မတန်အတရေပြက်စားဖြစ်တတ်ပါလေ။ကျုပ်ကမောင်ချစ်ခင်ကိုညှိုးစားတဲ့ညံ့တယ်လို့မဆုလို့ပါဘူး။တော်ပုံရပါတယ်။သို့တော့ဘယ်လိုအဆက်နွယ်ဘယ်လိုမျိုးရိုးဖြစ်တယ်ဆိုတာကိုကျုပ်တို့ဘာမှသေးသေးချာချာမသိရသေးဘူးဗျ။ဒီလိုအရေးမျိုးဆိုတာအမှန်အစအတွေ့အော်နဲ့အလုံးလုံးကြဖို့မသင့်ဘူးဗျ။သူ့အမျိုးနဲ့ကို့အမျိုးဆက်တွေ့ကြရမှာဖြစ်လေတော့နှောင်ပေါက်ဖွားမဲ့ကျုပ်တို့မြေကလေးတွေမြစ်ကလေးတွေရဲ့မျက်နှာကိုပါထောက်ထားပြီးမဆက်တွေ့မီကတေးသေးချာချာတတ်တတ်အံ့မသိရဘဲနဲ့အယံကရောလှုပ်လှုပ်ဖို့မှန်လျော်ပါဦးမိမိရုံးမေ။မောင်ချစ်ခင်ရေချင်းကိုကျင်းနဲ့ယုံများမကလူကိုပင်သူသားတယောက်တွင်ခင်မင်ပြီးဖြစ်တော်သောကြည်ဝဲမှာဦးအောင်ဖေနီးလန်းကြသောစကားကိုပင်မကျေနပ်နိုင်ဘဲတုံ့၍တက်လိုက်သည်။ကျမတို့ကိုယ်တိုင်လည်းမျက်စိနဲ့မြင်ကျမတို့အကျိုးကိုလိုလားတဲ့တော်မြရင်လင်များကိုယ်တိုင်လည်းနေ့စဉ်မျက်မျက်စိနဲ့မြင်နေကြရလို့ခြေနှက်ပြီးလူတောက်ကိုကိုယ်တိုင်လိုက်ပြီးမမြင်နိုင်တဲ့ဇာတိကလေးတွေနဲ့မကန့်ကွက်ထိုက်ပါဘူးမိမိကြီးတို့ဖေပြီးတော့တချောင်းကလည်းရှိသေးတယ်ပါလဲဆိုတော့အင်းရှိမှခုရှိနေတဲ့ခင်မောင်ကလေးကိုဒီကိစ္စမှာထက်တွင်းပြီးစင်ချင်ပေးဖို့ရှိပါပေတယ်ဒီလောက်တော့နေ့ရှိသမျှဒီအင်းကိုလာနေခြင်းဟာခမားတို့ကျိုးတို့ကိုမြင်ချင်တွေ့ချင်လို့လာတဲ့လက္ခဏာမဟုတ်ဘူးမိမိကြီးကိုစုံမက်လို့လာတဲ့လက္ခဏာနဲ့တူတယ်။တငယ်ကပလိတ်ပြီမဲ့ရှက်တက်ယွန့်တက်လို့ယခုမပြောသေးပြီမဲ့တနည်းနည်းတော့အီကံမုတ်ချပြောတော့မှာပဲ။ဒီတော့သူ့ကိုလည်းကျိုးတို့ထဲ့ပြီးစင်ချင်ပေးရလိမ့်မယ်။ပြောချင်ရင်ခုလောက်ရှိပြောရဖို့မိမိကြီးတို့ဖေအသေးအမုတ်ဝါသနာပါလို့သူ့ဟာသူလာနေတာနဲ့တူပါရဲ့။မဟုတ်ဘူးနော်ခမားမသိဘူး။တနည်းတော့အီကံမုတ်ချပြောလိမ့်မယ်။အကယ်၍ပြောခဲ့ရင်ကျိုးတို့ကိုယ်တိုင်ကလည်းအစိုးရမှုထမ်းဆက်နေသူကလည်းမျိုးရိုးနဲ့တကွာသူကိုယ်တိုင်အစိုးရမှုထမ်းဖြစ်ပေတယ်တကယ်တကယ်ဆိုတော့အရာရှိသားသမီးဟာအရာရှိနဲ့ထိမ်းများရမှတသက်လုံးစီးပွားကြတယ်နော်
ခမားမသိဘူးရွှေဘုံကြီးပေါ်မှာဆန်နေရပြီမဲ့မိခင်ကမင်းတော်ဖြစ်ခဲ့ရင်တမီးကလည်းမင်းတော်ခေါ်ခံချင်သေးတယ်နော်ပတ်စံရှိပြီးတာပဲဆိုတာနေရာတိုင်းမဟုတ်ဘူးခမားတမီးဟာမင်းတော်အခေါ်မခံရရင်တနေ့မှကျင်းနေမဲ့တမီးမဟုတ်ဘူးကျုပ်တည်တယ်မိမိရီတို့မေရှင်ဟာကစောက်ဖြစ်မှအကြောင်းတကားဆိုတဲ့စကားလိုပါရှင်တော်တော်ကြာလို့ရှင်လူကတိပြင်းမိမကြောင်းနဲ့ယူသွားပြီဆိုရင်ရှင်တမီးမှချက်ကောင်းတစ်ခုလွတ်မသွားပြီဘူးလားစိတ်ချပါမိမိရီတို့မေမြေကြီးကိုလက်ဝါးနဲ့ပုတ်ရင်လွဲဦးမေခင်မောင်ကလေးကတနေ့တော့ပြောလိုက်မယ်ဆိုတာမလွဲဘူးစိတ်သာချကျမတဘောတော့ခင်မောင်ကလေးဟာလည်းညံ့တဲ့လူကလေးတောင်မဟုတ်ပါဘူးဝန်ခံပါတယ်နှုတ်ပေမဲ့မောင်ချစ်ခံနဲ့ရှင်လိုက်တော့ရှင်လူဟာပြတ်သက်ကြံနေရင်မယ်ထင်တာပဲထင်လောက်ဆရာလည်းရှိပါပြီတဲ့ဆိုတာကျုပ်ကတည်းကဝင်ခံပါတယ်။သို့သောခင်မောင်ကလေးကိုတော့မျိုးရိုးစာတိနဲ့ကကျုပ်တို့သိကြရပြီဖြစ်တယ်ဗျ။အကိုင်းသို့သောခမားတို့ကျုပ်တို့တဘောကိုအသာချိတ်ထားပြီးကာယကရှင်မိမိကြီးကိုမင်းရရင်မကောင်းဘူးလား။ကောင်းပါရဲ့ရှင်မင်းစမ်းပါလား။အင်းရှိနိုင်ကခင်မောင်ကလေးနဲ့မိမိကြီးတို့ဒီဘုံပြန်နေနန်းပတ်ပြူကိုတန်းညှိကြပြီးသည့်ဆုံ၌မိမိကြီးဒီမျက်နာကိုရှစ်တက်တဲ့သို့လှည့်လေခင်မောင်ကလေးဘက်သို့မကြည့်ပဲကိုကိုမောင်ပြမနေ့ကကျမပြင်သစ်စစ်ဘိုလ်ကြီးနပိုလီယံထုတ်ပတ်တီကိုဖတ်ကြည့်မိတယ်။အဲ့ဒီစစ်ဘိုလ်ကြီးဟာကထိုက်တင်မထိုက်တင်ဆုံးဖြတ်တဲ့နေရာမှာစိုးလင်စွာဆုံးဖြတ်ပြီးတခြားစစ်ဘိုလ်များကဆိုင်းဆိုင်းလင်းလင်းဖင်ဖင်နှဲ့နှဲ့တိုက်ရကောင်းနှုံနှုံမတိုက်ရကောင်းနှုံနှုံနဲ့နှဝေတင်တောင်ဖြစ်နေတုံးမှာပြုံးစုရွရွချွချွဆွဆွဆဆတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်သူ့လက်ချက်ကဦးပြီးနိုင်ခဲ့တဲ့စစ်ပွဲတွေအပုံကြီးပဲဆိုပါတကားကိုကိုမောင်ခုခေတ်ကြီးမှာနပိုလီယံများပုံနေပြန်လွတ်လာမိမိကြီးအတိတ်တပောင်ရတော့ဖြစ်နပိုလီယံဟာမြောက်ရက်ကလာလိမ့်မယ်လို့ဆိုထားတဲ့ကူကူမောင်ထိုခဏ၌ဦးအောင်ဖေနဲ့တော်ကြီးဝင်းတို့ဒီအဲ့ခန်းတို့ထွက်လာကြလေရာမိမိကြီးလည်းဆန်နရားကိုပြန်၍ကောက်တဖြစ်တယောကလည်းလိုက်ရလေထိုကောင်ဦးအောင်ဖေကဘဲနဲ့လေနှိပ်ပြီးကြပြီလားဟေ့ဘုံပြန်နေနန်းပြီးကြပါပြီခင်ဗျာကိုင်းတစ်ခေါက်လောက်လှုပ်ကြလေကွယ်ထိုသူနှောက်တို့ဒီထိုတချင်းကိုတီးထိုးကြလေရာခင်မောင်ကလေးမှာအမာမာရွံ့ရွံ့အချွတ်ချွတ်အချော့ချော့ဖြစ်နေသောကြောင့်နားရီဝနေသောဦးအောင်မေကချက်ချင်းမင်သိရှိလေ။မင်းဟာကနေရာမကျသေးပါဘွယ်ခင်မောင်ကလေး။ကျွန်တော်တချင်းကောင်းကောင်းမကျသေးလို့ပါဦးခင်ဗျာ။ဟုပြော၍မကြမီတွင်းပင်နှုတ်ဆက်ဆင်းသွားလေ။ခင်မောင်ကလေးပြန်သွားတော့ကဦးအောင်ဖေလင်များတို့ဒီမိမိရီအားခုံတမာတိလူကြီးခန့်ထား၍အစိုးရရာရှိတယောက်ကိုခင်ပွန်းတော်ရခြင်းနဲ့ဝေဝေမှန်သောကုံတဲ့ပွဲစားသူကိုထိမ်းများရခြင်းတို့၏အကျိုးကျေးဇူးအပြည့်အနာစာတို့ကိုစကားအခြေတင်ငင်းကုန်ပြောဆိုကြလေ။တစ်ဖက်နဲ့တစ်ဖက်အကျိုးအပြည့်များကိုအသီးသီးဖော်ပြကြပြီးသည့်နောက်ဆုံး၌ဘာပဲပြောပြောမင်းကတော်လို့တော့အခေါ်ခံချင်သေးတာပဲမဟုတ်ဘူးလားသမီးရဲ့။ခုကာလတော့မင်းတော်ချင်းမုံမုံနေလို့တည်မထူလာပါဘူးမိမိရီတို့ဖေ။ပလိတ်သားများကတော့ရာဆွေမယားကိုလည်းမင်းကတော်ပဲဝင်ကြီးကတော်ကိုလည်းမင်းကတော်ပဲစာတင်မယားကိုတောင်မင်းကတော်ခေါ်သေးသလားမပြောတတ်ပါဘူးသူတို့လိုဟာကခေါ်တာပါကြီးလေဗျတကယ်လူကြီးတွေထဲကြတော့ခြားနာသေးတာပေါ့မိမိရီတို့မေခြားနာပါတယ်ဝင်ကလေးကတော်ဖြစ်ပြန်ရင်လည်းဝင်ကြီးကတော်မဖြစ်ရလို့အောက်ကြရသေးတာပဲမိမဆိုပေမဲ့ကိုလင်သားနေကောင်းရအောင်နေဆိုးမပုတ်အောင်အထက်လူကြီးတွေအိမ်ကိုသွားလိုက်ဖျားထုတ်လိုက်ရတာဖက်ဖက်မော်လို့မင်းတော့အခေါ်ခံရတာနဲ့မှကာမိပါသေးရဲ့လားမဆိုနိုင်ဘူးခမားကိုကျုပ်ပေတုံးကဘယ်သူစီများလှုပ်ဘူးလို့လဲဒါကြောင့်လဲဝင်ကလေးဖြစ်ပြီးဝင်ကြီးမဖြစ်နိုင်ပဲကိုအောက်ကလူတွေကြော်တက်သွားကုန်တာဘယ်နှစ်ယောက်ရှိပြီလဲကိုင်းကိုင်းကိုင်းစကားမရှိနဲ့ဟဲ့သမီးဘကူကမောင်ချစ်ခိုင်ကဒီကနေ့လာဆက်တယ်မောင်ချစ်ခိုင်နဲ့ခင်မောင်ကလေးဒီနှစ်ယောက်ကိုဘယ်တင်သမီးသဘောမျှသလဲထိုကဲ့သို့နောက်ဆုံး၌မေးတော်မိချောင်းကိုတည်ရှိပြီးဖြစ်တော်မိမိကြီးကမိမိမှာမိဘများနဲ့အတူနေရချင်းဖြစ်ကိုနှစ်သက်လာ၍မဝနိုင်သေးသည့်ဖြစ်သောကြောင့်တနေ့မြဆိုင်းငံ့ရန်အခွင့်ပန်လျာမိဘနှစ်ပါးစလုံးကပင်တဘောတူညီကြရလေ၏အခန်း16ကိုယ်ပန်းဆိုင်အသင်ကောင်းဆောင်တွင်ထုတ်ထားသောကြောင်ညာကိုရန်ကုန်မြို့သူမြို့သားတို့တွေ့မြင်ကြတော့ခါသူသတင်း၏ပြပြသေးဝတ်သောစီကံဥပဒေများအတွက်ကြောင့်၎င်းကောင်းဆောင်လို့သူကအချို့တော်လူစုများကဲ့သို့ထင်ပေါ်ကျော်စိုးခြင်းကိုလုံးမရှိဘဲတတ်နိုင်သမျှလှုပ်ဝက်စွာဆောင်ရွက်တတ်သောအလေးချင်းကြောင့်၎င်းများစွာသောသူတို့မှာဤမြလောက်မြောက်များသောစုငွေကိုမိမိတို့မကြဘူးသေးသောလူစုတယောက်တွင်ထုတ်ထားရချေသလိုဟုအံ့ဩခြင်းဖြစ်ကြ၏တို့ရတွင်၎င်းစုဝင်မှာစံဖဲပေါ်ပေါက်စင်က၎င်းအတွက်ထုတ်ထားခဲ့ဘူးသောစုဝင်နှင့်ညီမျှလက်ရှိသည့်ဖြစ်သောကြောင့်ဤမျှလောက်မြောက်များသောစုဝင်ကိုထောက်တဖြစ်၎င်းအသင်းသည်တွင်ကျယ်စွာလွတ်လပ်သောအသင်းဖြစ်ရမည်ဟုရွေးသွေးတော်ကြလေ၏
အမြော်အမြင်ရှိသူချို့ကလည်းအစိုးရကအင်းများလောက်မြောင်များစွာစုငွေထုတ်တင်သည်ဟု၍ယူဆလာအောင်တွင်ကျွယ်စွာသောလုပ်ကိုလူသည့်သူသည့်နေပါအောင်ဆောင်ရွက်နိုင်ခြင်းဒီကဧကံမုတ်ချစီကစနစ်ဈာနာကောင်းမွန်လာသောအသင်ဖြစ်ရမည်ဟု၍၎င်းတွေ့တော်ကြ၏5000ကျပ်မြတော်စုငွေမှာဤခေတ်ခါကြီး၌စင်စစ်မှန်မောလောက်ပေသောစုငွေကြီးဖြစ်ချေသောကြောင့်ရန်ကုန်မြို့နှင့်တကွာအနီးပါးရှိပလိတ်ရရှိများနှင့်အရရက်သည်သည်တွင်လူစိုးလူမိုက်လုံနေကြသောကျပိုးများသည်ကိုပွင့်ဆိုင်အသင်ကောင်းဆောင်တီကမိသူမိဝါဖြစ်သည့်ကြောင့်ကိုမနေမနာထောက်လန်းစုံစမ်းကြ၏မောင်ချေခန်ဒီလည်းစီကံကလနာချနာအောင်စီမံထားသည့်ဖြင့်မိမိအားတင်သားများကမိသူမိဝါဖြစ်ကြောင်းကိုသိနိုင်ဖို့မရှိဟု၍ယုံကြည်စိတ်ချလျက်အကယ်ပင်တယောက်တလေကရိမ့်မိစေကမူကောင်းတူဆိုးမြရှိနေကြရသောလူချင်းဖြစ်သည့်ဖြင့်တစ္ဆာဖောက်လိမ့်မည်ဟု၍ကြောက်ရွံ့ဆိုးရင်ဖွယ်ရာမှရှိသည်မှန်တော်လဲစုဝင်5000ကျပ်သည်ဟုတော့ကြော်ညာကိုတွေ့ရတော့ခါတွင်တန်နိုင်တမျဘေးအန္တရာယ်ခင်အောင်စီမံချင်းတဲ့အကောင်းဆုံးတော်နည်းဖြစ်ကြောင်းကိုသိရှိသူတယောက်ဖြစ်သည့်တိုင်းပလိတ်များနဲ့တကွတမျိုးလုံးကမိမိတို့အသင်ကိုထိုးချွန်ညာတွက်ကြောင်းပူပူနွေ့နွေ့စိတ်အာရုံဆန့်နေသည့်တော်တွင်တွင်လာစင်ကြီးတောင်းကချင်းလောက်ကိုပင်ခိတရရစေထားရန်အမိန့်ပေးထားလေ၏ထို့ပြင်အတင်းသားများအားလည်းစုဝင်5000ချက်ကိုမှမောတိတို့ကြောင့်အစိုးရတက်တယ်ဖြစ်မတော်စေခြင်းကတတိပေးလို့ဒီဖြစ်သောကြောင့်အောက်ပါစာကိုလှမောင်းဤလက်ရေးဖြင့်ကူးရေးစီပြီးနောက်အတင်းသားတတိထံစာတိုက်မှပေးပို့လိုက်၏တတိပေးလိုက်သည့်မိတ်ဆွေနဘက်ကလည်းတတိပြုပါလေဆရာကြီးနိုင်မျက်စိဆယ်လုံးနဲ့နား18ပေါက်ရှိကြောင်းကိုမိတ်ဆွေအသိဖြစ်၍တစ္ဆာမေတော်ကြစီကိုဆရာကြီးမသိအောင်ကြစီနိုင်မည်ဟု၍ကမမျှော်လင့်လင်နဲ့အထူးကျပါလေနံပါတ်8နံပါတ်3မှာမူဘိန်ချာမူနှင့်ပလိတ်လက်တို့ရောက်ပြီးနောက်ဖြောက်ချက်ပေးမည်ဟုတတင်းရသည်ဖြင့်လီနာယောဂာနှင့်ရုတ်တရက်ရှောင်းတခင်ကွယ်လွန်သွားသူဖြစ်ချေသည်အတင်းသားများသည်အထက်ပါစာကိုတည်တည်မိမိတို့နံပါတ်နှင့်မိမိတို့ရရှိကြတော့ကတွင်စုဝင်5000ချက်ကိုတတိယမိတော်သူများသည်ချက်တီးမွေးခြင်းထကစိတ်ကူးကိုပင်ပယ်ထုတ်၍တတိမယမိတော်သူများသည်လည်းပလိတ်ရရှိများမှဝေကြည်ခွင်း၍ရှောင်သက်ကြ၏လန်ဂတ်စတာလန်၏ဝင်ကလေးဦးအောင်ပေသည်တတင်းစာများကြောင့်ထည့်ပြီးနောက်တတင်းတွေတစ်ပတ်တွင်အောက်ပါစာများကိုရရှိလေ၏နံပါတ်1စာရေးအစီရင်ခံပါသည်ရာဆွေးဝင်မင်းခင်ဗျာမြမလင်းတင်းစာ၌ကိုပွင့်ဆိုင်တင်ကောင်းဆောင်ကိုပေါ်ပြနိုင်သူအားစုငွေ5000ကျပ်ချင်းမြင့်မီဟုသောကြော်ညာကိုတွေ့ရပါသည်ဖြင့်ကျွန်တော်ကတည်င်းပေးပို့လိုက်ရပါသည်ကိုပွင့်ဆိုင်တင်ကောင်းဆောင်မှာအခြားသူမဟုတ်အောက်အမိပါလူဖြစ်ပါသည်မောင်ထွန်းလင်းနံပါတ်18လမ်းရန်ကုန်မြို့စုငွေကိုအောက်ပါလိတ်တိုင်းပေးပို့တော်မူပါခင်ဗျာမောင်တောင်းတင်နံပါတ်ကောတဝင်လမ်းမြို့မကြောင်းလမ်းရန်ကုန်မြို့နံပါတ်1ဝင်းကြီးမင်းခင်ဗျာစုဝင်5000ကျပ်ထုတ်ထားသောကိုပွေးဆန်တင်ကောင်းဆောင်ကိုကျွန်တော်သိပါသည်၎င်းကောင်းဆောင်မှာရွှေဘူသားချစ်ထွန်းဆိုသူဖြစ်ပါသည်အယံမြင့်မြင့်အသားမြင့်မြင့်အသက်35နှစ်လောက်ရှိပါသည်သူဤနေရမှာကလာဘတ်စတီအိမ်နံပါတ်36ဖြစ်ပါသည်စုငွေကိုကျွန်တော်ထံသို့ပို့ပါခင်ဗျာမောင်ကန်ယုံဩဘာလန်ကြောက်မြောင်နံပါတ်3ရာဇဝဝင်ကြီးဦးအောင်ပေထံလျှောက်ထားပါသည်ကိုပွင့်ဆိုင်ကောင်းဆောင်မှာတရုတ်ကပြချင်းဟုတ်ဖြစ်ပါသည်ထောင်နှစ်ခါကြဖူးပါသည်ရွှေသွားလေးချောင်းစိုက်ထားပါသည်အသက်30ကျော်32နှစ်လောက်ရှိပါသည်စုငွေကိုကျွန်တော်အားပေးပါဝင်ကြီးမင်းစီတန်လျောင်နံပါတ်လာတာလန်ရန်ကုန်မြို့နံပါတ်4တသိန်းပေးဖို့ရပါသည်ဝင်ကြီးမင်းခင်ဗျာကိုပွင့်ဆိုင်တင်ကောင်းဆောင်မှာယခုအခါတွင်အဝတ်လဲထား၍ရဟန်းပေါင်တို့ရောက်နေပါသည်စာတိမြင့်မှုသားဖြစ်၍ဘွဲမှာဥဣဋ္ဌရိတိဖြစ်ပါသည်ဘာဂရလန်တုတ်တန်ဟောင်းတွင်တရင်သုံးနေပါသည်အသက်38နှစ်အရပ်ပုပုအသားဖြူဖြူလမ်းလျှောက်တော့ခါခြေတစ်ဖက်စာပါသည်စုငွေကိုကျွန်တော်မျိုးထံအောက်ပါတိုင်းပို့လိုက်ပါမိကြောင်းလျှောက်ထားပါသည်ရာဆွေဝင်မင်းကြီးခင်ဗျာဘာလှတန်တင်သူဘရာစာဘာဂရတုတ်တန်ဟောင်းကြည့်မြင်တိုင်းနံပါတ်5စုဝင်5000ကျပ်ဟုဆိုအပ်တော်ကြော်ညာစာကိုမြမလင်းတင်းစာတွင်ပါလာတွေ့မြင်ရသည်ဖြစ်ပါတော့ကြောင့်ကျွန်တော်မျိုးမောင်ချစ်တီးကရှောက်ထားပါသည်ကိုပွင့်ဆန်အသင်ကောင်းဆောင်မှာအခြားလူမဟုတ်ကျွန်တော်မျိုးအိမ်နီးကအမတ်ဦးသိန်းချောဆိုသူဖြစ်ပါသည်တိုင်းရင်ပြည်ကိုဟန်ဆောင်ပြ၍ဓမြတိုက်စားသောလူတစ်ယောက်ဖြစ်ပါသည်ဖန်တော့ကကျွန်တော်မျိုးကူ၍ဖန်ပေးပါမည်မိသည့်နေရ၌စုငွေလာယူရမည်ကိုစာဖြင့်အမိန့်ရှိတော်မူပါဝင်ကြီးမင်းခင်ဗျာဘိုးတက်လက်တမမှုတ်လက်ဆောင်ကုန်အထပ်ပါစာများကိုဦးအောင်ဘေလက်ခံရရှိဖတ်ရှုရသောအခါအထူးပါဏတ်တော်ပလိတ်ရရှိကြီးတဦးတယောက်ဖြစ်သည့်လျောက်ထိုစာများ၏ယုံကြည်ဖွယ်ရာခြင်းမြင့်မရှိသဖြင့်မဟုတ်မှန်နံကြောင်းကိုကျွန်တော်တို့တည်တကယ်သို့ပင်သိရှိခဲ့လေ၏
ရင်းကဲ့သို့ပါနက်ခဲ့ပါလင်မောင်ချစ်ခန်သည်၎င်းအားဘဲကြောင့်လှည့်ပတ်နိုင်ပါသည်ဟုမေးဖွဲ့ရရှိပေသည်စစ်စစ်မှမောင်ချစ်ခန်သည်ကမ္ပဏီတည်ထောင်ခြင်းကိစ္စကိုဆောင်ရွက်ရ၌ကောက်ကျစ်ဆင်းလဲသောညံဖြင့်သူတစ်ပါးငွေကိုလိမ်လည်လှည့်ပြားရန်ကြံရွယ်ချက်မရှိဘဲအကဲတဘောရုံနှင့်တဲမက်စွာလှုပ်ကြီးလှုပ်လို့တစ်ဖြစ်ထိုကမ္ပဏီကိုဖွဲ့စည်းခဲ့ခြင်းဖြစ်ချေသည်ရင်တို့မဟုတ်ခဲ့ပါမူဦးအောင်ဖေးအစ်စ်ပိုင်းကြတော့မိခုံများကိုမောင်ချစ်ကန်ဖြေဆိုနိုင်မီမဟုတ်ပဲတနေ့ထဲနဲ့ပင်ပွားပွားကြီးပေါ်ပေါက်ချီမီဖြစ်လေသည်အခန်းစကုံမောင်ချစ်ကန်နေမိမိရီတို့ကိုဦးလာဘော်ဇနီးခင်မွန်းတို့တွားရောက်ဆေးဆက်ခဲ့ပြီးဒီနောက်ခုနှစ်ရက်တပတ်မြကြာလေလင်းကြီးမြတိုင်ကလကတန်းနိုင်နေထိုင်လဲရှိသောမောင်ချစ်ကန်၏အပြုံမယားမှတ်တမ်းဤသည်မိမိတချို့ဒရိုင်ဘာဘတော်ထံမှစတဆောင်ရရှိလေ၏ပါတော်မှာမှတ်တမ်းကြီးကလှုပ်သွင်းပြီးတဖြင့်မောင်ချစ်ကန်ထံတွင်ဒရိုင်ဘာလုပ်ကိုလုပ်ကင်လဲရှိရာမှတ်တမ်းကြီးတရှုဖြစ်သောကြောင့်မောင်ချစ်ကန်ကြောင့်ကိုလှုပ်ဝက်စွာတင်ရေးသားပေးပို့လိမ့်ရှိ။မှတ်တမ်းကြီးရရှိသောနောက်ဆုံးစာ၌ပါတော်ကမောင်ချစ်ကန်သည်ရန်ကုန်မြို့လန်ကက်စတာလမ်းရှိရာဆွေးဝင်ဦးအောင်ဖေ၏တမီးမိမိရင်နှင့်ဆေးဆက်ကြောင်းကိုရေးသားဖော်ပြလိုက်၏။တို့ဖြစ်၍မောင်ချစ်ခန်သည်တနင်္ဂနွေတပတ်လင်တစ်ခေါက်မြရန်ကုန်တို့လာရောက်လေရှိသည့်အချိန်မှတ်တမ်းရည်နေအိမ်တို့ညချိန်လေလာတော့ခါတွင်ယောက်ျားတို့ဆွဲမတ်စေသည့်ပရိယေမျိုးမျိုးတို့ဖြင့်မောင်ချစ်ခန်အားပြုစုဧည့်ခံလေ၏မောင်ချစ်ခန်လည်းမှတ်တမ်းရည်ထူချတော်မူရာကိုမြင်သည့်ဖြင့်တစုံတစ်ခုလိုချင်ပြန်မိဟူ၍အကဲခတ်ထားနေ၏နောက်ဆုံးနိုင်မှတ်တမ်းရည်ကမိမိမှာပေါ့ပေါ့ပါမဟုတ်တော့သည့်ကြောင့်နှင့်ပြောဆို၍လောက၌ဖခင်ကိုလက်ညှိုးထိုး၍မပြနိုင်ပဲမွေးဖွားကြီးပွားလာရသောတားငယ်၏ရှစ်ဆွဲမျက်နှာငယ်သောဖြစ်နှင့်မိခင်၏ဂုဏ်တည်းညှိုးပုတ်ညှဉ်းနှံခြင်းဖြစ်ကိုပါဖွဲ့နှဲ့ပြောဆိုပြီးလင်မိမိအားတင်းတင်းတဲတဲတားမရဟု၍အတိမတ်ပြုဖို့ကြောင့်နှင့်ပူဇော်တိုက်တွန်းလေ၏မောင်ချစ်ခိုင်မှလည်းပရိယေများသောလူကြောင့်ဖြစ်သည့်တိုင်မတန်းဤတောင်းခံချက်ကိုခွင့်ပြုခဲ့ပါလင်မိမိသားလည်းမကမတန်းဤပါအကျိုးပျက်စီးဖို့မြင်သည့်ကြောင်းများနှင့်တွေ့ဝိုက်ကနားချတော့လေမတန်းဤမချေနှက်ခဲ့ချေတို့ရတွင်တင်းတင်းကျပ်ကျပ်ပူဇော်၍မရတတ်သောမောင်ချစ်ခိုင်၏တဘောကိုတိပြီးဖြစ်သောကြောင့်စူဆောင်းအောက်သို့သောမျက်နှာထားမျိုးမဖြစ်ပေါ်စေဘဲရှင်ပြကြည်ဖြူစွာသာလင်ဧည့်ခံပြုစုလေ၏ထိုညမောင်ချစ်ခိုင်အိပ်ဖြိုနေခဲ့တွင်မှတ်တမ်းဤသည်အိယာမတိတ်စိတ်ထား၍မောင်ချစ်ခိုင်နှင့်မိမိရည်ဆိုသူတို့ဆေးဆက်ထားသည်ဆိုသောသက်တည်ခံစာတဆောင်တလေသွေးရှိခြင်းမည်ဟုစုံစမ်းရှာဖွေရန်မောင်ချစ်ခိုင်အင်ဂျီအိမ်များကိုမှွေနောက်ရှာဖွေ၏ထိုကဲ့သို့ရှာဖွေခြင်းမှာတဆုံတရားမသက်ဆိုင်ဟု၍စူဖွေရာရှိတော်လဲအခြားမိမတို့တယောက်နှင့်မတင်ငါဖွေရာရနက်မကင်းဖြစ်၍မနာလိုဝင်တို့သောမိမများသည်ပြုမိပြုရာဘာမဆိုင်ညာမဆိုင်ပြုတတ်ကြကြောင်းကိုလူတိုင်းပင်အသိဖြစ်လေသည်မှတ်တမ်းဤသည်မောင်ချစ်ခိုင်၏အင်ဂျီအိမ်များကိုစေငါအောင်၌ချိရှောက်ဖွေသောအခါတွင်ရန်ကုန်သို့မောင်ချစ်ခိုင်လာရောက်တိုင်းအမြဲဆောင်ထားလေးရှိသောကိုပွင့်ဆိုင်အတင်းတစိတ်ကိုအပေါ်အင်ဂျီအတွင်းအိတ်ကြီး၏အတွင်း၌တွေ့အပ်နှင့်ထိုးထားသည့်ကိုတွေ့ရလေ၏မတန်းဤသည်တစိုက်ကိုမင်းရောင်တွင်တေးချစွာကြည့်၍ပန်းပွင့်ကလေးများကဲ့သို့ရှိနေသောအပွင့်ကလေးကိုပွင့်ကိုမြင်ရတော့ခါရခင်ကသတင်းစာထဲ၌စုဝင်9000ကျပ်ထုတ်ထားသည့်ကိုပွင့်ဆိုင်တင်ကောင်းဆောင်ကြောင့်ကိုချက်ချင်းပင်တွေ့တော်မိလေ၏မတန်းဤသည်အိယာတို့ပြန်အိပ်၍တစိုက်ကိုမောင်ချစ်ခိုင်ကလှုပ်ဝက်စွာတတ်သားပုံကိုထောက်ချင်းအဖြစ်မောင်ချစ်ခိုင်သည်ကိုပွင့်ဆိုင်တင်သားတယောက်ဖြစ်ရမည်ဟုတွေ့တော်မိသည်ဖြစ်ရာမောင်ချစ်ခိုင်သည်ထက်မြက်သောညံနှင့်လွှမ်းမိုးတတ်သောစိတ်အကြောင်းကိုသိသည်ဖြစ်လေတာမညအတင်းသားမဟုတ်နိုင်ခေါင်းဆောင်ပင်ဖြစ်ရမည်ဟု၍ခံမှန်းမိပြန်လေ၏ထိုညာ၌မနာလိုဝင်သူတတ်သောမတန်ဤသည်မောင်ချစ်ခိုင်ကမိမိလိုကိုမလိုက်ခဲ့လင်မဆားရတော်မဲကိုတဲနေပတ်မိဟုသောတဘောမျိုးနှင့်တညပတ်လုံးအကြံပြုလျက်ရှိ၏နနက်လင်တော့ကမတန်ဤသည်မောင်ချစ်ခိုင်အားနောက်ဆုံးတောင်းပန်ချက်ဖြင့်တောင်းပန်ပြန်လျာမောင်ချစ်ခိုင်ကစင်ချေများလက်သားလင်ပြန်သွားလျာကမတန်ဤသည်စိတ်ကိုပိုင်းဖြတ်လိုက်လေ၏သောသားသည်သူကန်းနှင့်သူသည်ဟုသုံးလူထွတ်ထားမျက်စွာပြားဟောကြားတော်မူခဲ့ရာမတန်းဤမှာမောင်ချစ်ခိုင်အားအကောက်ကြံခဲ့သောမိမိပင်လင်အကျိုးပျက်စီးခြင်းမိအကြောင်းကိုမဆင်ခြင်းမစင်စားဘဲစုဝင်9000ကျပ်ဖြင့်ဖြောဖြေလက်အောက်ပါစာကိုရေးသားစီကုန်းလေ၏ရှောက်ထားအစီရင်ခံပါတီဝင်ချင်းမင်းဖျားကိုဝင်းဆိုင်တင်းကောင်းဆောင်မှာယခုကဗကုမျိုးလှိပ်ပြခံရက်ွက်တွင်မောင်ချစ်ခိုင်ဟူသောအမေနှင့်နေထိုင်သူဖြစ်ပါသည်ထိုသူ၏ဓာတ်ပုံကိုလည်းဤစာနှင့်သူပေးပို့လိုက်ပါသည်စုငွေ9000ကျပ်ကိုကျွန်တော်မအားအောက်ပါလိတ်တိုင်းချီးမြှင့်ပေးသနာတော်မူပါရန်လျှောက်ထားပါသည်မှတ်တမ်းဤနံပါတ်ကလကတန်းရန်ကုန်မြို့မှတ်တမ်းဤသည်မောင်ချစ်ခိုင်ထံမှရခင်ကရောက်ဖူးသောဓာတ်ပုံတစ်ခုကိုစာအိတ်တည်းတွင်ထည့်၍ကိုဝင့်ဆန်တင်ကောင်းဆောင်ဟူသောစာများကိုစာအိတ်ပေါ်တွင်ရေးသား၏
ထို့နောက်၎င်းစာအိတ်နှင့်စာကိုအခြားစာအိတ်သလုံးတွင်ထည့်ပြီးလျှင်သတင်းစာတွင်ပါသောဥုံးပေလိုက်တိုင်းစာအိတ်တွင်ရေးသားပြီးနောက်စာတိုက်မှထည့်လိုက်လေ၏အခန်းဆက်ရှိဝင်းမင်းဥုံးပေသည်ကိုဘင်းဆိုင်တင်းချောင်းကိုရန်ကုန်နှင့်မနီမဝဲရှိမြို့ကလေးတစ်မြို့တွင်သတင်းရသည်ဖြင့်မိမိသမီးကိုခိုးယူရန်ကြံစီဝတ်တော်အသင်းဖြစ်သောကြောင့်ကိုတိုင်လိုက်လံစုံစမ်းနေခဲ့တွင်မောင်ချစ်ခန်သည်ဥုံးပေနေရင်သို့အလဲပတ်ရောက်သွားလေ၏မင်းတော်တော်ကြည်ဝင်းကမင်းတော်တော်မြရင်ထံပြန်ကြားလိုက်သောစာတွင်မိမိရည်သဘောအရတနစ်ခတ်မြဆိုင်ငံ့ရန်လူကြီးများကဆုံးဖြတ်ထားတော်လဲမောင်ချစ်ကန်ကိုအလင်းငင်းပဲခြင်းမဟုတ်သောကြောင့်ရန်ကုန်တို့မောင်ချစ်ကန်ရောက်သောခါများတွင်မိမိတို့နေအိမ်သို့ဝင်ထွက်ပါရန်မှာထားလိုက်၏ထိုအကြောင်းကြောင့်မျက်နှာထားရဲသိမ်းသောမောင်ချစ်ကန်သည်ထိုအိမ်သို့ဝင်ခဲ့ခြင်းဖြစ်ကြသည်မိမိကြီးမှမူမောင်ချစ်ခန်အားလိုလိုချင်ချင်မရှိလာတော့လေထိုသူ၏အမူအရာမှာလူကြီးလူကောင်းသားသမီးပြည်သားစွာယဉ်ကျေးဖွယ်ရာချင်းရှိလာ၍မလိုမှန်းမသိလိုမှန်းမသိအသင်ပြောလို့ရှိသောလူများကဲ့သို့မဟုတ်ဘဲတော်မြရင်အားဆေလို့ဖူးခြင်းကိုပင်မသိလေဟန်ဖြင့်တာမန်ဧည့်သည်တယောက်ကဲ့သို့ပြုမူပြောဆိုလျက်ကမိမိကြီးမှာရှက်ရွံ့ဟန်မရှိတော့ဘဲမိခင်နှင့်တူထိုင်ကဧည့်ခံဝတ်လေ၏မောင်ချစ်ခန်ကလည်းရှေးနီးသူမိခင်ကြီးကိုသာလဲအလေးကယူပြု၍မိမိရည်အားမူအရေးမလောက်လောက်သည့်နမကလေးတစ်ယောက်တစ်ခွဲပြုမူပြောဆိုလေ၏အချို့သောသူတို့မှာမိမိစကားကိုလုံးဝလက်ခံခြင်းမပြုသေးသောအိမ်မျိုး၌ရှူသူရှန့်တတ်နှင့်ကြွားကြခြင်းဖြစ်တော်လဲမောင်ချစ်ခန်မှမူလူခတ်သိန်းကိုကလေးကြီးများကဲ့သို့တဘောထားလျက်ခတ်အေးအေးသာလျှင်မိမိလိုတိုင်းပြုလုပ်သွားတတ်သောဝါသနာရှိသည့်ဖြစ်သောကြောင့်ထိုကဲ့သို့ရှက်ကိုရှက်ကန်းအမှုရာမရှိခဲ့ကြဤသည်လည်းမောင်ချစ်ခန်၏ချီးမွမ်းထိုက်သောဂုဏ်ချင်းရာတစ်ခုဖြစ်ပါပေသည်မောင်ချစ်ခန်သည်အိမ်ရှင်မင်းတော်ကြီးတို့နှင့်အတူထိုင်လျက်စကားပြောနေခဲ့တွင်စာပုဒ်ကလာသည်စာတဆောင်ကိုလာ၍ပေးလေ၏မိမိရည်သည်စာကိုလှမ်းယူ၍လက်ကိုကြည့်ရတွင်အလိုမိမလက်ရည်နှင့်ပါကလားလက်သက်တော်ဖေဖေနာမည်နဲ့ဟုပြော၍မိခင်လက်သို့လှမ်းပေးလိုက်၏မင်းတော်ကြီးသည်စာအိတ်ကိုကန်ကြည့်နေစဉ်မောင်ချစ်ခန်သည်လက်ကိုလှမ်းကြည့်လိုက်သည့်ဖြင့်မှတ်တမ်းရည်လျင်ဖြစ်ကြောင်းသိရှိရလေ၏ထိုကတော်ကြီးဝင်းကလက်တက်သောဥုံးဖိန်တမင်ပဲနှုတ်ပေမဲ့မင်းလေးလက်ရည်ဖြစ်လို့ဖွင့်ကြည့်ခြင်းနဲ့ထိုကမောင်ချစ်ခန်သည်တုံလုံးလှတော်လဲဟန်ကောင်းသူဖြစ်သည့်ဖြင့်မှတ်တုံလုံးစီပဲမတော်တာတော်တော်ကလည်းလင်မယားပေမဲ့စီကန်းထားမှာပေါ့ကိုနမယ်မဟုတ်ဘဲနဲ့ဖွင့်မကြည့်ကောင်းပါဘူးတော်တော်ထိုခါတော်ကြီးဝင်းသည်မိမိနှင့်မသက်ဆိုင်ပဲဝင်းရည်ပြောတော်မောင်ချစ်ခိုင်မျက်နာကိုဖြက်ခနဲမော့ကြည့်လိုက်ရာမောင်ချစ်ခိုင်သည်တတိရသွား၏သို့ဖြစ်၍မိမိရည်အားအဖော်ညှိမိကြနဲ့မဟုတ်ဘူးလားမိမိကြီးစီကံထားထိုက်တယ်မဟုတ်ဘူးလားဗျာဟုတ်သားပဲမိမိမကြည့်ကောင်းပါဘူးမလုပ်ပါနဲ့မိမိထိုခါတော်ကြီးဝင်းသည်စာကိုမဖောက်တော့ပဲဇပွဲအံဆွေး၌ထည့်ထားလိုက်လေ၏ထိုညနိုင်မောင်ချစ်ခန်သည်လှမောင်အားအစောတလင်အစည်းအဝေးတစ်ခုပြုလုပ်ရန်အတွက်အတင်းသားများကိုကိုယ်တိုင်တွား၍ခေါ်စီပြီးလျှင်မိမိမှမူကားကိုကိုယ်တိုင်မောင်းတွား၍ဘားကရကြောင့်နီးမှစောင့်နေလေ၏မကြာမီတငင်လေးတစ်ယောက်လျှောက်လာ၍မောင်ချစ်ခန်ကခေါ်ပြီးလျှင်စာတစောင်းနှင့်ပတ်စံငါးမူပေး၍လွှတ်လိုက်၏ထိုခါ၌မောင်ချစ်ခန်သည်မိမိမျက်နာကိုထိုတငယ်မမတ်မိစေခြင်းကမာဖလာနှင့်နရွက်ပါရစ်ပတ်ထား၍လမ်းမီးရောက်နေလေအစင်မသိအောင်ထိုင်နေ၏အတန်ကြာတော့ခါတွင်မတန်းဤသည်ဖီလိန်ဝစားလျက်ဘာဂရာကျောက်ဘက်သို့လှေကားမှဆင်လာရာအစင်းနှင့်စောင့်နေသောမောင်ချစ်ခန်၏ကားနှင့်တွေ့၍ကားပေါ်သို့တက်ပြီးလျှင်မောင်ချစ်ခန်သည်ဆက်နိုးပြီးသောကားကိုမောင်းထွက်လေ၏ငါပေးလိုက်တဲ့စာယူခဲ့ရဲ့လားပါပါတယ်ပေးတကယ်မှပဲရှင့်မရပါလို့တက်တေခန်ပြစီရတော့မှဆိုလို့လားတက်တေခန်ဟူသောစကားကိုကြားတော့ခ၌မောင်ချစ်ခန်သည်ပြုံးမိသည်၎င်းနောက်မတန်းကြီးကစာသူကလေးကိုထုတ်ပေးသည့်ဖြင့်အိတ်ထဲ၌ထည့်ထားလိုက်၏။ဘိုက်စကုပ်ဆိုဘယ်မောင်းနေတာလဲ။အချိန်စောပါသေးတယ်။ဝင်ဒါမီယာလန်းကလင်မယားနှင့်ဝင်ခေါ်ကြပါအောင်ဆို။ဝင်ဒါမီယာလန်းတွင်မှောင်နှင့်မဲမဲရှိနေသောအင်ကြီးတစ်ဆောင်၏ရှေ့၌ရပ်တန်းတော့ကရှေ့မိတ်ဆွေအင်ကလည်းမှောင်လာကြည်လား။တက်တာတက်ပါကိစ္စမရှိပါဘူး။ကျမတက်ရအောင်မလား။တက်အောင်မပေါ့ကွယ်စောလာပါသေးတယ်။မတန်းဤသည်အင်တင်တင်လောက်နေရာမှမောင်ချစ်ခန်ကလက်ကိုဆွဲချသောကြောင့်ကားပေါ်မှဆင်း၍အင်ရှိလေကားမှအတူတက်လာကြလေ၏မီးလည်းမထုံးပါပဲလားရှင့်လူအင်ကတမီးကျိုးပြတ်သွားတာအာဤတီကလာပြီးဆက်မပေးသေးလို့ထင်ပါရဲ့ကွယ်ကိုလာမောင်တို့ခင်ဗျာမိတ်ဆွေပါတယ်ဗျလာကြပါအောင်ထုခနာနိုင်မောင်ချစ်ခန်သည်မျက်နှာဖုံးကိုမိမိမျက်နှာတို့ဆွတ်လိုက်တဲ့နေ့တပြန်နဲ့
ลาเมาดีแต่ก้าจะมาหยุดเจ็ดทบลายวยมาตั้งยีเล่นนับกูน่ามาติงพลายยามาเช็คกันก็เล่นกันบัวเนี่ยมาตั้งยีบัสกูเจนเลยสวาทูด้วยไปสุไลลีมาตั้งยีมาให้ออยาเชมียาเบพยองได้มาทุนยีทาโตอาการคันด้วยนู่ยาวตัวยวยมีนาพงกูสินเนลูมียาสีดังอาเจนีดอลูมียากุมียาลียามาเช็คกันก็เจ้าลมยูกุพยาเล่มาออเนโนเปลี่ยนไม่เมียละหูเชิงเจ้าเปียวสุลี เมาเช่นกันยิ่งคู่เปลี่ยนแต่มาไม่มีอาการเปลี่ยนแต่มีเนี่ยอะไรมาดูเว้ยจุดสับเปลี่ยนดาวเชิงสีลาดีหูเอาไม่มีเมาเช่นกันในลาเมาโนดีมาตั้งยี่กูอาการอีเลโต้โคสองเขจายุ่ยเนี่ยนับพูนในลุมยานีอาการเป็นเลวายันเลชิจ้าเซงงามีดาวกูแม่แม่พี่โอ้แม่เฮ้ยไม่รู้มันจะเนี่ยแต่คงเป็นนักมวยออนไลน์เก่งเปลี่ยนไม่มีละหูเมาเช่นกันก็เปลี่ยนเลย แล้วก็น้องมาเช็คกันดีมาตั้งยี่ปีสามมาแล้วกันบัวกูเท่าอยู่ไรยาสวยเหมือนอ้วนไปสิกูป้าจ้องยี่ตัวเลยมาแม่เบียวป้ามาไม่ใช่ยาบ่าวกูกูมาแม่เบียวมาแม่เบียวว่าเลยไม่ใช่ยาบ่าวมาเลยเนี่ยมาแม่เบียวสาวกงามยังแค่ยาบีบีมาตั้งยี่ดีมีหน้าเปียอยู่ตัวยามาเช็คกันเลยทุกชิ้นยากูมีอะไรมาเช็คบ่าวกูกู ทุกคำมองเช่นกันดีมาตั้งยี่ปีสักกูเลี้ยงสัตว์แล้วกันบัวเนี่ยสู้ไรบีเลยอู่กางยังก้าอาชีพเลยยาลูนี้เอาดูดีมาตั้งยี่แล้วกูจะพัฒนาสวยกันยุ่ยทุกตัวจ้าเลยอาชีพขันตัวยาวตัวก้ากางยังเดินพยายามแต่มีทุนยี่เนี่ยจำบ่ได้เป็นเรื่องอ่ะชีมาจูเลมาจูอาส่งอะไรเนี่ยดีกว่าตีจริงยาวสั้นเลยสิโตล่ามาวิอาลาวนี่ตัวสวยขอตัวเลย ไม่มาไม่ดีลูเดียร์เราเนี่ยตัวจริงกูอาเจ้าตัดส่งเพื่อตัวเจ้าทูดูกูโอเคเป็นลูเดียร์มาดีเนี่ยเจ้าลองอาจีดเพื่อมาได้มาอยากเปลี่ยวบารมีหูอู่กางยังอยู่เปล่าเลยทูดูเนี่ยดูเลยมาตั้งยี่กูมาเช็คขันแทนเปลี่ยนยี่ก็เข้าใจเลยมาเช็คขันดีแล้วกันบัวกูทูอยู่พี่น้องยาสวยเหมือนสิกูป้าเจ้าสิ่งเดียวกูกูเจ้าสิ่งไรบ้างเลยล่าสุดเหมือนมาแม่ปู่เลี้ยนเนี่ยป้าเจ้าสิ่งเดียว จะมาหัวเต้นเต้นแต่ไม่ยุโรปยี่บ้าเลยตัววิทุนเอาเช็คกันดีมาตั้งยี่ภาษากูและกันบัวเนี่ยสู้ท้าเพียงวิลูเนียวอาและทัพสีกันท้าพวกไม่บีบีเลยล่ามาเนี่ยตีดูเนี่ยเอาเทตันเป็นเลยล่ามามาอ่างเกยซาปีสีโตเจ้าท่าหลังเคลียบีน่าสู้ในมาเช็คกันในล่ามาดูดีลูมีอาชีดเวนสายกลิมยาบ่อนัยเต็มอาชีดนั่นแม่ยาเยี่ยตาเลย เท่าน่าสายยามยาโก้เลยยุ้ยเอาเท่าที่คุณเรียนเทปีน้ำมาตั้งยี่แม่เลยนั่นเลยโก้นายสิมาตั้งยี่เลยมีดีได้แบบพี่เจ้ามาตีตัวเจ้าขันสีดีได้แม่นั่นเลยโก้นายพี่น้ำมาเช็คขันอาไปเลยมาเช็คขันดีแม่เลยยาโก้พี่จี้ยานั่นเป็นเนี่ยนั่นเป็นชอบพี่เจ้าตัวสียาเลยทุกคำมาเช็คขันยากายนั่นเป็นเนี่ยนั่นเป็นชอบที่สาวพ่อตุ้มยาโก้สี่ยิ่งผู้ส่งพี่ทารินีได้สี่ยิ่งเชียร์ นั่นเป็นสิ่งที่ผู้ไล่ตัวนั่นเป็นเนี่ยชาวดูดีมาตั้งยี่แล้วกูจะเข็นกันท้าดูมีอะไรมากูเปลี่ยนกันอยู่จ้าเลยยะมาตั้งยี่ดีทุกข์ใครจะมีดีพี่เว้ยเจ้าอาจีส่วนเนี่ยยงเพ่กันเจ้าเลยตัวบาดอเล่มาเล่าไหนเบ้ยยังกันยังกันเนี่ยบาดอเล่ยอ่ะข้างว่ารู้ยาวดูกะมาตั้งยี่ดีน่าสงสัยเลยยี่มาเช็คกันอาอู่กางจะเสียเงินกับเขาเฉลี่ยมาเช็คกันมามูกะอู่กางกูเอาดูเฉลี่ยแล้วไปกันมาตัวมาเล่า ยันเนี่ยเลยการโอจีซังลูกพี่ตัวเนี่ยดูยาวจ้าโรคะลูกสาวมีอะไรอีกแต่อาตมาชิดเอาจ้าไปเลยมาเช็คใครมารอกาบมาป่วยชีวิตจ้าไปแล้วชีเทอร์พี่ชาจ้าเลยทอดูดูดีต้องยิงตัวเดินปอลาโตมาตั้งยี่กูกาบมาจะจีเนจ้าไปแล้วมาปอลาโรคะมากาบรูปยันตาอยู่เมาเนี่ยตัวจ้าเลย เปลี่ยนยาวละจ้าโรคะเมาเช็คขันงาเกี่ยวกับชั่วโมงแค่ไหนชั่วโมงแค่บาบิเสียจีกายเมนูอารมณ์น่าท้องจ้าที่เรียนยาติสาพมูเน่งาสินไล่ยาเด็ดตั้งเอามาหาลีนี่จงงานในแต่งไทยงานในเลี้ยงยาลูนี่ไทยลาเขจ่าได้ไม่มากเว้ยที่หากูร้องติสาพ่อเองงาฉันเอามาไปบูสุรามีโนมีนจ้าบิมพูละลูมีอะไรบ้ามาเปลี่ยนมาเบียวเว้ยเนี่ยยุ่ยนี่จ้าอีทุกคำเมาเช็คขันงาจ้างกูเชนิสังเล่ เฮ้ลูดีมาจ้าบุล่ะทุกคนอารมณ์เราดูกะจ้าบาร์เรียสเซียจีมาเช็คขันดีไม่มีสกัดเปลือกกระดุมยิ่งยิ่งยันยันตั้งใจไล่ยุ่ยพี่มาดพอใจดีกันยังงาลูดีงานใจใจเนี่ยบาปเสียได้บ้ามันพี่บ่าวเสียจีเอ๊ะที่สาวพ่อแม่ลูกเสกุวันเนี่ยลูกมีอะไรที่ท่าจันโอ
ထို့နောက်မောင်ချစ်ခိုင်နှင့်တပည့်များသည်၎င်းများ၌ဦးဦးဖိနေသို့ဖောက်ထွင်းဝင်ရောက်ရန်တွင်စီမံကြပင်လင်လူစုခွဲထွားကြလေ၏။အိမ်ကြီးပေါ်မှလူအလုံးဆင်းသွားပြီလည်းတော့လူတယောက်သည်အိမ်မိုးပေါ်မှဆင်းလာခဲ့၍အင်စပက်တော်ခင်မောင်လေး၏နေအိမ်သို့ခြေကုန်တင်၍ပြေးလေ၏။ခြားချီလမ်းရှိခင်မောင်လေးနှင့်ဖခင်ဦးကျော်တွန်းတို့နေထိုင်ရာအိမ်သို့ရောက်တော်ခါထိုလူသည်အိတ်သုံးမီဆက်ဆဲရှိနေသောခင်မောင်လေးနှင့်တွေ့၍ဘဲနဲ့လေဟိထွင်ရှင်ပြာလာကြည်လားပြာဆိုငွေ9000ကျပ်ထုတ်ဖို့တာပြင်ပြီးတော့ဆရာကျွန်တော်တို့ပွားပြီထိုကခင်မောင်လေးဒီစိတ်အားကြီးလာတဲ့ဖြစ်မျက်လုံးကြည်လေဟေးဟုတ်ပါမလားပြောစမ်းပါဦးကိုပင်ဆိုင်တဲ့ဟာလူပြတ်တဲ့လမ်းကအိမ်လူကြီးတွေမှာစီဝေးတက်တယ်လို့ဆရာပြောထားတဲ့အတိုင်းကျွန်တော်နဲ့တွင်ဝင်းတာမီယာလမ်းကအိမ်လူကြီးကိုညတိုင်းလို့လို့ကျွန်တော်ကယူဆိုင်ပြီးခက်လန်းလန်းကကြီးမိတယ်ဆရာရဲ့ဒီကနေ့ညတော့လူတွေအရှူအရှူနဲ့တယောက်ပြီးတယောက်ဝင်းထဲဝင်သွားကြတာမြင်လေတော့ကျွန်တော်ကနောက်ဖေးပေါက်ကအမတ်တမဲဝင်ပြီးအိမ်မိုးပေါ်ရောက်အောင်ရေပြုံကတွေ့တတ်တာကိုဆရာရဲ့တော်တော်ရက်ဆက်တဲ့လူစုတွေဆရာရဲ့ကျွန်တော်များမတော်တဆခြေချော်သွားလို့ကျုပ်ကနေချောင်းကနေမိသွားပြီးအိမ်မိုးပေါ်မှာကျွန်တော်ရှီမှန်းတည်သွားရင်တော့တေးပေတော့ပဲအိမ်မိုးပေါ်ရောက်တော့ကျွန်တော်ကလေပေါ်ကြီးနဲ့စောက်ထားတဲ့အိမ်မျိုးမို့လို့ကောင်းကင်မှန်ပေါက်ကချောင်းပြီးသူတို့အစည်းအဝေးကိုကြည့်နေတာကိုဆရာရဲ့မြင်တော့မြင်ရရဲ့ကြားတာတော့တစ်ချက်တစ်ချက်မှကြားတယ်ဒီကနေ့ညာသူတို့အတင်းတွေကသစ္စာဖောက်တဲ့မိန်းမတယောက်ကိုသူတို့အချင်းချင်းမဲချပြီးစီရင်လိုက်တယ်ဆရာရဲ့ဘယ်ခုသွားတယ်မဆိုနိုင်ဘူးမော်တော်ကားနဲ့တခြားခေါ်သွားပြီးအပြန်ကျတော့အဲ့ဒီမိန်းမမပါလာတော့ဘူးချောကချောပါပြီးတဲ့ဆရာရဲ့အေးပါကွယ်ချောတာလှတာအသာထားပြီးအတင်းချောင်းပြောစမ်းပါဦးကွယ်အတင်းကဒီကနေ့ညာရာဇဝတ်ဝင်ဦးအုံးဖေရဲ့အင်ကိုဖောက်ပြီးဝင်ကြမလို့တယ်ဆရာရဲ့အလိုဦးဦးဖေကိုသူတို့ဗာရန်ညွှန်းများရှိပါလေအရင်တခါလဲတမီးမိမိကြီးကိုခိုးဘူးပြီအခုလည်းအိမ်ဖောက်ပြန်တော့ဦးမလဲလားဝင်းမင်းသမီးကိုဘယ်တော့ကခိုးဘူးလို့လဲဆရာဘယ်တော့ကဖြစ်ဖြစ်ခွဲမင်းနဲ့မဆိုင်ပါဘူးသူတို့ကိုမြင်ရင်မြင်မှတ်မိသလားတေးချင်းရောင်ဆောင်တဲ့လူတယောက်ကလွယ်လို့အားလုံးမျက်နှာဖုံးနေနေဆရာဒီတယောက်တောင်မှလည်းဖျောင်းတိုင်မီးရောင်လေးနဲ့မို့တဲပြီးမသေးကွဲပါဘူးဆရာဂိုင်ဂိုင်တဲခွဲတာမတဲခွဲတာသာထားပြီးသူတို့မြောက်ခင်ငါတို့ကရောင်းနေအောင်သွားပြီးစောင့်ကြဖို့စီမံရမယ်ဟေ့။လာခွဲထွန်း၍ဝင်းမင်းလည်းမရှိဘူး။ငါကိုယ်တိုင်ဌာနသွားပြီးစီမံရလိမ့်မယ်။အခန်းဆက်ကိုထိုညနိုင်ပြနှစ်ချက်တိုးတည်နေတဲ့ပြန်နဲ့မျက်နှာဖုံးကိုစင်းနဲ့လူမျိုးတို့ဒီလန်ကာစတာလမ်းရှိဦးအောင်ဖေးအိမ်တို့နောက်ဘေးဝန်းရံမှာကျဝင်ကြပြီလေ။အိမ်နဘေးရှိတပင်ကြီးအောက်မှရက်လက်စောင့်နေကြလေ၏။များမကြမီတွင်အခြားလူမျိုးတို့သည်ထိုနည်းသူဝင်းထရန်ကိုကြော်၍ဝင်လာကြပြန်ရာပထမရောက်နေပြီးသောလူများကတီးသို့လေချွန်၍ခေါ်လိုက်သောကြောင့်တစ်ပင်အောက်သို့လျှောက်လာကြ၏ရင်းကဲ့သို့နှစ်ယောက်တည်းတွဲလေးချိန်ဆက်ရောက်ပြီးတော့ကနောက်ဆုံး၌လူတစ်ယောက်ထဲဝင်လာ၍လူများကိုရေတွက်ရာ၉ယောက်စိတ်ပြီးဖြစ်သောကြောင့်နောက်ဆုံးဝင်လာသူသည်စတင်၍အလုံးလုံးရန်အမိန့်ပေးလေ၏လှမောင်သည်အိမ်နမေးရှိမှန်ပရင်ပေါက်သို့ချင်းကပ်၍အိတ်ထဲမှဖြက်စင်လက်နက်တစ်ခုကိုထုတ်ပြီးလင်မှန်ပရင်ပေါက်ကိုအဝင်းသမိုက်ခန့်ရှိသောစက်ဝိုင်းလေးတစ်ဖွဲစိန်သွားနှင့်ချစ်လေ၏ထိုကဲ့သို့ကွင်းထားသောစက်ဝိုင်းကိုအထူးဖော်ဆက်ထားသောကော်တမျိုးဖြင့်တုပ်လင်၍လက်ဝဲဘက်ဖြင့်ထိန်းထားပြီးလင်လက်ရလက်သည်စိန်သွားကိုကင်လက်လက်ဘက်ကချစ်ပြီးနောက်တော်လောက်ပြီးထင်တော့ကတွင်လက်ဝဲဘက်သို့ဆက်ကနေဆွဲလိုက်ရာမှန်သည်အဝိုင်းလိုက်ကပ်ပါလာလေ၏ထို့နောက်မှန်တကား၌ဖြစ်ပေါ်လာသောအပေါက်မှလက်ရှူ၍၌ပြီးလင်မင်းသုံးကိုဖြုတ်လျာပရင်ပေါက်လည်းပွင့်သွားလေ၏ထို့အခါမောင်ချစ်ကိုင်သည်ဝင်းထဲ၌ရှေ့နောက်တယောက်စီအိမ်အောက်၌တယောက်လေကား၌တယောက်စသဖြင့်အဆောက်များထားခဲ့၍ကြံလူများနှင့်လေကားမှအပေါ်ထက်သို့တက်လေ၏အပေါ်ထက်သို့ရောက်တော့ကမောင်ချစ်ကိုင်သည်လက်နှိတ်တမီးနှင့်ထူကြည့်ပြီးလင်အိတ်ခမ်းတို့ဝင်၍ဇပွဲအံဆွဲကိုဖွင့်လေ၏ထို့နောက်အလိုရှိအပ်သောစာကိုဝမ်းမြောက်ဝမ်းသာနှံ့ယူ၍ကိစ္စပစ္စည်းတွင်နှင့်လှေကားမှပြန်ဆင်းတော်မူပြုတွင်ဧကန်၌ရှိသောမှန်ပီတော်ကြီးသလုံးသည်ရုတ်တရက်ပွင့်လာ၍ပရိသတ်နှင့်ထွက်လာကြပြီးလျှင်ဧကန်များမှ၎င်းမျက်နှာချက်ပေါ်မှ၎င်း15ယောက်မြတ်သောပရိသတ်များသည်စုယုံပြေးထွက်လာကြလေ၏ထိုခဏ၌တစုံတစ်ယောက်သောသူကဓမ္မီခလုတ်ကိုနှိပ်လိုက်သည်ဖြင့်တိမ်လုံးမှလည်းထိန်ထိန်လင်းလဲရှိလေ၏ဟေးကောင်းလေမပြေးနဲ့ပြစ်လိုက်မယ်ထိုတန်ဒီကခေမောင်ကလေး၏အတန်ဖြစ်ကြ၏တို့ရတွင်ကိုဝင့်ဆိုင်တင်သားများသည်ပြစ်ခတ်မိကိုပမာဏမပြူဘဲလှေကားမှအတင်ပြေးစင်းကြလျာပလိတ်များကလည်းနှောက်မှထက်ချက်လိုက်ပါသွားကြတော့ကြောင်းတနက်ကင်ထားသောခေမောင်ကလေးမှမိမိလူများကိုထိမှန်မိစိုးတဲ့နှင့်မပြစ်ခတ်ဝင်ဘဲလိုက်ယုံများပြေးလိုက်ကြလေ၏
အတင်းသားများသည်ရှင်မြန်သူများဖြစ်ကြသောကြောင့်ရှိကားမှဆင်းပြေးပြီးလင်အောက်ဆောင်များကအစင်တဲ့ဖွင့်ပေးထားသောတကားကြီးမှထွက်ပြေးကြလေရာပလိတ်များလည်းမိသူကိုမိထား၍ကြံလူများနောက်သို့လိုက်သူကပြေးလိုက်ကြလေ၏ရင်ကဲ့သို့အိမ်တွင်းမှအဆုအအုပ်လိုက်ထွက်ပြေး၍လိုက်သူကလည်းအဆုအအုပ်လိုက်လိုက်ကြပါတော့လေအိမ်ပြင်သို့ရောက်ကြတော့ခံနိုင်မှုတောင်တယောက်မြောက်တယောက်ကျဲပြန့်ပြေလွား၍လိုက်သူများကလည်းကို့လူနစ်ကိုမျက်မှန်တမ်းရသို့အသီးသီးလိုက်ကြလေ၏ခေမောင်ကလေးမှမူမောင်ချစ်ကိုင်ကိုမျက်မှန်တမ်းမိသည့်ဖြင့်ထိုသူ၏နောက်သို့ပြေးလိုက်လေ၏မိမိရင်နှစ်တော်ကြီးဝင်းတို့မှအိမ်နဘေးရှိဝရန်တာမှထွက်၍လက်နှိတ်ဓမီနှင့်ဝင်းအတွင်းတို့ထိုး၍ပြသကြလေ၏ခေမောင်ကလေးကဟဲ့လူမပြေးနဲ့ရက်တော့လေပြစ်လိုက်မယ်ဟုဟဲ့ော်လေမောင်ချစ်ခိုင်နောက်သို့လိုက်လေဟာမောင်ချစ်ခိုင်မှမူရက်တန့်ခြင်းမရှိဘဲအိမ်နောက်စီသို့ပြေးသွားလေ၏လက်နှိတ်ဓမီနှင့်ထိုးပြနေတော်မူမိယင်သည်ခေမောင်ကလေးကိုမြင်တော့ခါတွင်ထိုသူရှိရာသို့တဲ့တဲ့ထိုး၍ပြလေ၏ခေမောင်ကလေးမှာလက်၌ခြောက်လုံးပြုကိုင်လက်သားပါစေကမူမိမိအားခုခံခြင်းမပြုဘဲကြိုးခိုင်းလက်ပြေးနေတော်လူတယောက်ကိုပြစ်ခတ်ဖမ်းဆီးရန်မရက်ဆက်တီဖြစ်သောကြောင့်ရက်တန့်စေခြင်းကပြစ်လိုက်မည်ဟုချင်းချောက်တော်လဲထိုသူမရက်တန့်သောခါ၌မပြစ်ဘဲမှီအောင်တားလင်ကြိုးစား၍လိုက်လေ၏မောင်ချစ်ခိုင်သည်ဝင်းတောင်းတို့ရောက်၍ဝင်းထျံကိုကြော်မီပြုတ်တွင်ခေမောင်ကလေးကမိလာသည်ဖြင့်ရှဲင်းကြီးကိုလှမ်း၍ဆွဲထား၏ထိုအခါမောင်ချစ်ခိုင်ကလှုပ်အောင်ယုံခေမောင်ကလေးကဆွဲထွေးလုံးရစ်ပတ်ဖြစ်နေကြစဉ်မိမိဤသည်လက်နှိတ်ဓမီဖြင့်တဲ့တဲ့ကြီးထိုးရပြထားလေ၏ထိုကဲ့သို့ဆွဲငင်ယုံကံသူတပြန်ငါသည်လက်ဆွဲမိဆွဲရာဖမ်းဆွဲလက်ရှိကြစဉ်ခေမောင်ကလေးသည်မောင်ချစ်ခိုင်မျက်နှာဖုံးကိုဆွဲမိသည်ဖြင့်မျက်နှာဖုံးကျွ၍သွားလေ၏ထိုခဏ၌မောင်ချစ်ခိုင်သည်မိမိရည်သားမိနှောက်ရှိရာသို့ကြောခိုင်းလျက်ရှိသောကြောင့်၎င်းတို့ကသူ၏မျက်နှာကိုမမြင်ရပဲရှိရာခင်မောင်ကလေးမှမူမောင်ချစ်ခိုင်၏မျက်နှာကိုနီးကပ်စွာမြင်လိုက်ရသည့်ဖြစ်သောကြောင့်ဆွဲထားသောလက်ကိုကင်းတုပ်လိုက်ပြီးတကယ်သို့လှုပ်ပြစ်လိုက်သည့်တွင်မောင်ချစ်ခိုင်လည်းဝင်းထံပေါ်သို့ကြောသက်ထွက်ပြေးလေ၏ထို့နောက်ခင်မောင်ကလေးသည်အိမ်တွင်းသို့ဦးကောင်းငိုက်ဆိုင်နှင့်ပြန်ဝင်လာခဲ့ရာ၎င်း၏အမူအရာမှာတရေ၆လန့်ချင်းခံထားရသောလူတယောက်ကဲ့သို့ကြီးကလေးကြောင်ကလောင်ရှိနေလေ၏ပလိတ်များသည်မိထားသောလူများကိုခင်မောင်ကလေးလက်သို့အပ်ကြသဖြင့်ခင်မောင်ကလေးသည်မိထားသောတင်သားနှောက်ကိုငေးသေးသေးနှင့်ကြည့်နေမိသည်၏ထိုခဏ၌မင်းကလေးကြီးသားမိနှောက်တို့သည်အိမ်ပေါ်မှဆင်းလာကြ၍တော်ကြီးဝင်းကခင်မောင်ကလေးကတခိုးတယောက်ကိုမိထားပြီးမှဘာကြောင့်လှုပ်ပြက်လိုက်ရသလဲခင်မောင်လေးသည်မိမိအပြုမူကိုဒေါ်ကြည်ဝင်းမြင်လိုက်ကြောက်သိရသည်ဖြင့်အံ့ဩဟန်ရှိတော်လဲမိသူများပြန်မပြောချင်းဒေါ်တော်မင်းကပြောပါအောင်ခင်မောင်လေးဘာကြောင့်တယောက်ကိုလှုပ်ပြလိုက်ရသလဲခင်မောင်လေးသည်ဥကောင်းငှိုက်ဆိုင်လှုပ်ရနေလေ၏ထိုအခါမိမိကြီးကမိမိမင်းနေတယ်လေဖြေးလိုက်ပါလေကိုကူမောင်ခင်မောင်လေးသည်မတုံမလှုပ်ရှိနေ၏ဒေါ်တော်မင်းကိုမဖြေရင်ဝင်းမင်းပြန်လာတော့ပြောပြလိုက်ရမှာပဲထိုအခါမိမိကြီးကဖြေပါလိမ့်မယ်မိမိပြောလိုက်လေကိုကိုမောင်စကားမေးမရချင်းဒေါ်တော်မင်းတော်ကိုပမာမခန့်လို့မဖြစ်ရင်ဝင်းမင်းကိုတိုင်ယုံရှိတာပဲမိမိကြီးမှာမိခင်မျက်နာကိုကြည့်ရှိတခါခင်မောင်ကလေးမျက်နာကိုကြည့်ရှိသလဲနဲ့ပြားများလဲရှိနေ၏နောက်ဆုံး၌ဒေါ်တော်ကိုမယူသေးလို့ပမာမခန့်လို့မဟုတ်ပါဘူးဒေါ်တော်ဒါဖြစ်ဖြေပါလိခင်မောင်လေးဒီဆက်လက်၍မပြောတော့ဘဲဥကောင်းချလဲရှိနေ၏မိမိကြီးကလည်းလက်လျှော့လိုက်ချပြီနောက်ဆုံးနိုင်ခင်မောင်လေးသည်ဒေါ်ကျင်ဝင်းအမိန်အတိုင်းတရခန်နှစ်ယောက်ကိုပလိတ်များဝိုင်းရက်လက်ဌာနာတို့ခေါ်ဆောင်သွားလေ၏အခန်း20နောက်တနေ့၌ရာဇဝတ်ဝင်ဦးအောင်ဖီသည်တောမပြန်ရောက်လာလေ၏ဒေါ်ကျင်ဝင်းသည်မိမိရာအပြိုင်ဆိုင်ချိန်လက်ရှိကြသောမောင်ချစ်ခံနှင့်ခင်မောင်လေးတို့နှင့်တွင်ရိုးရိုးများပြုမှုလေးရှိသောခင်မောင်လေးထက်လောကဝတ္တရအရှံပင်နှင့်အသေးအမြောက်ကောင်းလာသောမောင်ချစ်ခံကိုပုံမွန်၍ခင်မင်နှိတ်ချလက်ရှိနေရာကမောင်ချစ်ကရေးတာစီဖို့ရည်ရလဲဟိုတရားပြက်ကွက်သောခင်မောင်လေးပြုမှုကိုဥုံအောင်ပေဟာတိုင်တန်းလေ၏မိမိရည်သည်မိခင်တဘောကိုကြိုတင်၍တည်ပြီဖြစ်တော်လဲအရာရှိရှိသူတို့ရဲ့သမီးဖြစ်သည့်လျောက်အလုတ်ဝတရားတဘောကိုနားလည်သည်ဖြစ်သောကြောင့်ထိုကဲ့သို့တိုင်တန်းခြင်းမပြုပါရန်မိခင်အားမသားစီမပိတ်ပင်ခြင်းဥုံဖေသည်အရေးကြီးလာတော်မူဖြစ်သောကြောင့်ခင်မောင်ကလေးထံချက်ချင်းပင်လူလွတ်ခေါငင်စစ်သည်ဖြင့်ခင်မောင်ကလေးဆက်ရောက်လာလေ၏ဦးအောင်ဖေကဒေါ်ကျင်ဝင်းပြောတဲ့အတိုင်းတခိုးတယောက်ကိုမိပြီးမှလှုပ်ပြစ်လိုက်သည်ဆိုခြင်းမှာဟုံမှန်ချေသလားဟုမေးမြန်းတော့ခါခင်မောင်ကလေးမှာတညပတ်လုံးစဉ်စားဆင်ခြင်ရန်အချိန်ရခဲ့ပြီဖြစ်တော်လဲရပန်ညကပြုမူခဲ့တဲ့အတိုင်းပြောင်းလဲခြင်းမရှိဘဲစိတ်စိတ်သာလေးနေလေ၏
အထက်ထက်ချုံမုံမြင်မြန်ပြီးနောက်နောက်ဆုံးနိုင်မိမှာခင်မဝလေးသိရှိပြီးဖြစ်သည့်အတိုင်းအလုတ်ဝတ္တရားကိုမခုမကန့်မသွေးမဖောက်မထောက်မညာဖြောင်မှန်စွာဆောင်ရွက်တတ်သူဖြစ်သောကြောင့်ခင်မဝလေးနှင့်အမှုထမ်းထွန်းရွှေတို့၏လုံလဘရောဂါကြောင့်ကိုဝင်းဆိုင်တင်သားများကိုဖမ်းဆီးဖို့ခွင့်ကြုံကြရကြောင်းနှင့်မင်းကြီးထံထောက်ခံရေးသားမိဖြစ်တော်လဲဖမ်းဆီးရမိပြီးသောလူစုတို့ကိုခင်မဝလေးကလွှတ်ပစ်လိုက်ကြောင်းကိုလည်းကြွယ်ဝဲ၍မထားဘဲအတိအလင်းထုတ်ပေါ်အစီရင်ခံရမိဖြစ်ကြောင်းနှင့်ပြောပြလေ၏သို့တော်လည်းခင်မောင်ကလေးမှမူထူးခြားခြင်းမရှိဘဲစိတ်ငြိမ်စွာသာလည်နေခဲ့လေ၏ခင်မောင်ကလေးကလူဆိုးတယောက်ကိုမိပြီးမှလွှတ်ပြစ်သည်ဟုသောအရေးကြီးဖြစ်ပေါ်လာသည့်အတွက်ကြောင့်ဒေါ်ဂျီဝင်းတို့သားမီးကယမန်နေ့ကစာတိုင်းမှရရှိသောစာကြောင်းကိုလုံလုံမေ့လျော့နေခဲ့သည့်ဖြင့်ဦးအောင်မေအားပြောကြားရန်တော်၎င်းတတိမယပဲရှိနေခဲ့ရာခင်မောင်ကလေးကလည်း၎င်းစာကိုကိုးပွင့်ဆိုင်တင်သားတယောက်ခိုးယူသွားကြောင်းကိုထုတ်ဖော်ပြောဆိုခြင်းမပြုခဲ့ခြင်းထိုကိစ္စကြီးအတွက်ကြောင့်ဦးအောင်ဖေးနေတို့၎င်းတင်သားများဖောက်ထင်းဝင်ရောက်ခြင်းအကြောင်းရင်းကိုပင်ထင်မြင်တွေးတောရန်တတိမြာကြစေ။ပလိတ်မင်းကြီးသည်ဦးအောင်ဖေးအစဉ်ခံစားကိုဖတ်ရှုရသောအခါခင်မောင်ကလေးကျွလွန်ခဲ့သောပြစ်မှုမျိုးမှာပလိတ်ရာရှိသူတယောက်၌အလွန်တရာကြီးကျယ်လေးနက်လှသည့်ပြစ်မှုမျိုးဖြစ်သောကြောင့်အစိုးရမှထမ်းရွက်ခြင်းမှတခါတည်းထုတ်ပယ်ပစ်ထိုက်သည်ဟု၍ယူဆသော်လည်းထိုတင်သားများကိုဖမ်းဆီးနိုင်ဖို့အရေးခွင့်ဖြစ်ပေါ်လာခြင်းမှာဦးအောင်ဖေးအစီရင်ခံချက်တိုင်းခင်မောင်လေးနှင့်ထွန်းရွှေတို့၏လုံလဘရောဂါဖြစ်သည့်ပြင်လူဆိုးများကိုဖမ်းဆီးမိရခြင်းမှာလည်းခင်မောင်လေး၏စီမံချက်ဖြစ်ခြေသောကြောင့်ထိုကဲ့သို့ပြင်းပြင်းထန်ထန်အပြစ်ပေးရလိုမရှိကြောင်းသို့ရာတွင်ထိုသို့သောအပြစ်မျိုးကိုရှင်းရှင်းကြီးချမ်းသာပေးလိုက်ပါကနောင်လာနောင်သားများအတွက်မကောင်းသောဆန္ဒမူနာတစ်ခုဖြစ်ချင်မီကိုစိုးရင်ရသည်ဖြစ်သောကြောင့်ခင်မောင်လေးအားအင်စပက်တော်ရာထူးမှရာဆွေးအုပ်ရာထူးသို့နောက်ထပ်အမိန့်မပေးမချင်းလျှော့ချထားရမည်ဖြစ်ကြောင်းနှင့်စီရင်ချက်ချမှတ်လိုက်လေ၏ခင်မောင်ကလေးသည်မင်းကြီးထံမှစီရင်ချက်မကြလာမီချိန်တော်တွင်၌ဖခင်၏စိတ်နှလုံးမချမ်းသာမီဖြစ်ကိုသိရှိသောကြောင့်မိမိဖြစ်ပျက်ကိုထုတ်ဖော်ပြောဆိုခြင်းမပြုဘဲကြွယ်ဝဲ၍ထားခဲ့၏ဖခင်ဦးကျော်တော်မှလည်းဇနီးမင်းတော်ကြီးကြွယ်လွန်သည့်အခါမှစ၍စိတ်နှလုံးမကြည်ရွှင်မချမ်းမြေ့သည့်ဖြစ်သောကြောင့်အခြားရာရှိများနှင့်ပေါင်တင်ဆက်ဆံခြင်းမပြုတော့ဘဲအိမ်ထဲ၌သာလျှင်တကုတ်ကုတ်နေလေးရှိသည့်ဖြင့်သား၏ဖြစ်ပျက်ကိုအလင်းမသိဘဲရှိနေခဲ့လေ၏ဦးကျော်သွန်းဖတ်ရှုလျက်ရှိသောသတင်းစာအက်ဒီတာအားလည်းခင်မောင်လေးသည်မိတ်ဆွေဖြစ်သည့်လျောက်ဖခင်ဖြစ်ပျက်ကိုဟုတ်တိုင်းမှန်ရာဖွင့်ဟပြောဆိုပြီးလင်မိမိသတင်းကိုထည့်သွင်းဖော်ပြခြင်းမပြုပါရန်တောင်းပန်ထားခဲ့လေ၏တို့ရတွင်မိမိအားယာထူးမှလျှော့ချရန်မင်းကြီးကအမိန့်ချမှတ်သောအခါ၌မူထိုများလောက်ရေးကြည့်သောသတင်းကိုမထည့်ဘဲခြံထားရန်မဖြစ်နိုင်တော့သည်ဖြစ်သောကြောင့်ခင်မောင်လေးသည်သတင်းစာ၌ဖခင်မတွေ့ရမီမိမိကကြိုတင်ပြောသင့်သည်ဟု၍ဆုံးဖြတ်ပြီးလင်ဖခင်ကဖြစ်ပျက်လုံးစုံကိုဟုတ်တိုင်းမှန်ရာဘွင်ဘွင်ကြီးရှင်းလင်းပြောပြလေ၏ဦးကျော်တို့မှခင်မောင်လေးစကားလုံးစုံကိုကြားရပြီးနောက်စာကြည့်ခန်းမှထွက်လာတော့ခါတွင်ရခင်ဝင်သားစဉ်ကရုပ်လက္ခဏာထက်ဆယ်နှစ်ခန့်အိုမင်းကြီးရင်လာခဲ့သည်ဟု၍ထင်မှတ်ဖွယ်ရာရှိချေ၏အခန်း23ခင်မောင်လေးမှအစ်စဝတ်တို့ရာထူးမှရဆွေးအုပ်ရာထူးတို့လျှော့စင်းလောက်ကန်ခဲ့ရလိမ့်မည်စစ်စစ်မှရာဆွေးအုပ်တီးဟူသောရာထူးသည်တာမန်လူတို့၏မျက်စိ၌တေးတိမ်နှုတ်ဖွဲလာသောရာထူးမဟုတ်ချေသောကြောင့်ဆက်ကြောင်းသို့ရွေးချယ်ခြင်းခံရသည့်ဖြစ်ယူနီဖောင်းတစ်ချုံလုံးဝတ်ဆင်ခွင့်ရခဲ့လင်ပင်မိမိတို့၏ယူနီဖောင်းတစ်ကလေးဖြင့်ရင်တကော့ကော့ဦးခေါင်းတမော့မော့နှင့်ကြော့၍နေအောင်ဝတ်ဆင်ပြီးလင်မိုးမမြင်လေမမြင်ပဝင်မြောက်ကျွဟန်လုံးလာသောလူချို့ကိုလည်းတွေ့မြင်ရဖူးချေသည်ခင်မောင်ကလေးမှမူအရေးပိုင်တားတယောက်ဖြစ်ချေသောကြောင့်အင်စပက်တော်ရာထူးကိုပင်စိတ်ကြီးဝင်လာအောင်ကြီးကျယ်လာသည်ဟု၍မထင်မှတ်ခဲ့ဖူးတီတွင်ထိုကဲ့သို့လျှော့စင်းချထားခြင်းခံရသည့်ဖြစ်၍မိမိပေါင်းဟောင်းပေါင်းဖော်များအားလည်းရှက်ရွံ့ခြင်းဖြစ်ခဲ့၏။ဂျင်နာတက်သူအချို့သောအင်စပက်တော်များသည်မိမိတို့လက်အောက်သို့ရောက်နေသောလူသန်းတို့တို့အားအာဏာချင်းတနာချင်းဖြစ်၍ခင်မောင်ကလေးအားလက်အောက်ရရှိပြီးပိုင်နိုင်နိုင်ခိုင်းစေခြင်းမပြုဘဲအချို့သောတာဝန်ဝတ္တရားများကိုမိမိတို့ကိုယ်တိုင်ဆောင်ရွက်သွားကြသည်မှန်တော်လဲရခင်ကလေးကပြိုင်ဖက်တယောက်နေဖြင့်မနာလိုဝင်သူချင်းရှိသောသူချို့ကမူတင်းကကိုကိုကိုရေးပိုင်သားဝင်ကလေးချစ်တော်ဆိုပြီးဟန်တလုံးပန်တလုံးနဲ့အင်စပက်တော်လောက်ရတာတော့ရှက်သေးသလိုလိုညွန့်သေးသလိုလိုနေနဲ့အောင်ကောင်းကောင်းနှင်းလိုက်အောင်မယ်ဟုစိတ်ထဲကကြုံဝါပြီးကနေရခသိန်းတို့တိုင်းခင်မောင်လေးပေါ်တွင်အသားယူလဲငါကအထက်လူဟုသောလေမျိုးမျက်နှာသားမျိုးဖြင့်မညာမသာစက်သေးစွာပြုမှုခိုင်းစေလေးရှိကြလေ၏
ခေမောင်လေးသည်ထိုသို့သောသူ၏အပေါ်သက်သက်အသားယူတော်ပြုမှုကိုသိသည်ဖြင့်မှတ်ခြင်းမချမ်းရှိနေသောခါတွင်ထိုသူသည်ရည်ရည်ရရမလို့နှင့်အထက်ကိုစာရေးလိုက်မဲ့ဟူသောအလုံးကိုထုတ်ဖော်၍မပြောစေခံမှုအမူအရာအဖြစ်ထင်ရှားစေ၏။ဤဒီကရာထူးလျှော့ချခြင်းခံရသောသူတို့၏ဒုက္ခချုပ်မြတ်သာဖြစ်ခြင်း၏။ ခေမောင်လေးမမူကမိမိအပြစ်ခံရခြင်းသည်ကိုယ်တိုင်အပြစ်ပြုမိခြင်းတို့ကြောင့်မဟုတ်တဆုံတယောက်သောသူအတွက်ခံရခြင်းများသာဖြစ်သည့်ဖြင့်ဖာခင်ဖြစ်သူ၏ချီးမွမ်းခြင်းသည်ဟူသောအရေးကြီးဆုံးစုကြီးကိုရရှိပြီးဖြစ်သောကြောင့်ထိုမြတ်သောဒုက္ခသာလည်းမဟုတ်ထိုထက်မကခံဖို့ရန်လည်းအသင့်ပြင်ဆင်ပြီးရှိချေ၏။တို့ရတွင်ခေမောင်လေးဖို့အကြီးဆုံးဒုက္ခဒီကမိမိရင်နှင့်ဆက်လင်းသောဒုက္ခပင်ဖြစ်
ခင်မောင်ကလေးသည်မိမိရည်မိခင်ဖခင်တို့အားမိမိမေတ္တာကိုဖွင့်ဟထုတ်ဖော်ပြောဆိုရန်မှတ်ချက်စီဝင့်သည့်ဖြင့်မိမိရည်ကိုယ်တိုင်ကလည်းကိုယ်ဝန်ဆိုင်တင်နိုင်မှုမိမိအပြုမှုကိုကျေနပ်ခဲ့ဟန်မရှိခြင်းအဖြစ်ပြက်ကိုမိမိရာဟုတ်တိုင်းမှန်ရာပြောပြဖို့လဲခဲရင်လှ၏ရင်တို့ဖြစ်ရကခဲမောင်ကလေးမှာမိမိရည်နှင့်ဝေးရချီတော်မူဖြစ်၍မိမိရည်တပောင်တိုင်းမြောက်အရမနပိုလီယန်သာလျှင်အောင်မြင်ရန်နမိတ်လက္ခဏာရှိချေတော်၏နပိုလီယန်မှာမောင်ချစ်ခိုင်ဆိုသူဖြစ်ကြောင်းကိုလည်းခဲမောင်ကလေးသည်တည်တင်းတန့်တန့်ကြားခဲ့ရခြင်းပြီးခဲမောင်ကလေးစိတ်၌နားမလည်နိုင်အောင်နှံနေသောအချက်တစ်ခုမှာမိမိသည်မိမိရည်နှင့်များများတို့ကိုလူဆိုးများလက်မှကဲ့စေရန်မော်တော်ဆိုင်ကယ်နှင့်လိုက်သွားစဉ်ကကိုပွင့်ဆိုင်တင်ကောင်းဆောင်သည်နောက်ဆုံးချိန်တွင်ရောက်လာ၍မိမိနှင့်တကွာမိမိရည်များများတို့ကိုကောင်းမွန်စွာထွက်သွားစေခြင်းသည်ဟုသောအချက်ပင်ဖြစ်လျာယခုမူကားအဘဲကြောင့်မိမိတို့အားလွတ်ပြစ်လိုက်သည်ဟုသောအချက်ကိုနားလည်ခဲ့ချေပြီးထိုကဲ့သို့မိမိတို့အားမိပြီးမှလွတ်ပြစ်လိုက်ခြင်းသည်ဟုသောအကြောင်းတရားထင်နေပြီးထိုညကမိမိသည်ကိုပွင့်ဆိုင်ကောင်းဆောင်ကိုလွတ်ပြစ်ဖို့လုံလောက်သည်ဟု၍ခင်မောင်ကလေးသွေးမိ၏ဤအချက်ကိုဦးအောင်ဖေဟာအကြောင်းပြခဲ့သောမင်းကြီးထံအစီရင်ခံခြင်းမပြုဖို့တားဆီးကောင်းတားဆီးနိုင်လိမ့်မည်ဟု၍လည်းခင်မောင်ကလေးသတိရမိ။တို့ရတွင်ယခုမူကားခရီးလုံခဲ့ကုန်လေပြီ။တနေ့တစ်နိုင်ဦးအောင်ဖေသည်မိမိနေအိမ်သို့တယောက်ကလေးနှင့်လာရောက်ခြင်းမရှိတော့သည့်ခင်မောင်ကလေးကိုဆေလွတ်ခုံငင်လေ၏။ခင်မောင်ကလေးနှင့်မိမိရည်တို့မျက်နှာချင်းမဆိုင်ကြရသည်မှာတလားကြော်ခံများရှိခဲ့လေပြီ။အိမ်သားအလုံးစုံတို့ခင်မောင်လေးကိုမြင်ရတော့ကတွင်မျက်နှာမကောင်းရှိနေကြလေရာအများဆုံးဝမ်းနဲ့ဟန်ရှိသူမှာဒေါ်ကြည်ဝင်းပင်ဖြစ်ချင်သည်ဒေါ်ကြည်ဝင်းမှာနီလန်တိုင်တန်တန်းရသည်ဖြစ်စေကမူမောင်ချစ်ခိုင်ကိုငဲ့ညာမိသောစေတနာသဘောထားအတွက်ကြောင့်မလုံသလိုဖြစ်၍မျက်နှာထားခက်ဆုံးဖြစ်ချင်သည်ဦးအောင်ဖေသည်ခင်မောင်လေးအားလှုပ်ခန်းတွင်းတို့တယောက်တည်းခေါ်ပြီးလင်အကြံတစ်ခုပေးလို့ကြောင်းနှင့်စတင်ပြောဆိုလေ၏၎င်းကျမှာကိုထိုးတော်လံကိုကိုနှုတ်ဟူသောစကားကိုအတိတ်ပဲနှစ်ထပ်ဆင့်ကဲ့ညီအောင်စီမံချဖို့ဖြစ်၏အကြောင်းကားခင်မောင်ကလေးလှုပ်ပြလိုက်သောကိုဝင်းဆန်တင်ကောင်းဆောင်ကိုခင်မောင်ကလေးကပင်လင်းမိအောင်ဖမ်းဆီးပေးခြင်းအဖြစ်မိမိကြောင့်ယာထုလျှော့ချခြင်းခံရသောခင်မောင်ကလေးကိုမိမိကပင်ယာထုပြန်ရအောင်မင်းကြီးထံလျှောက်ထားအတနာခံပေးဖို့ပင်ဖြစ်ချေသည်ခင်မောင်ကလေးလှုပ်ပြခဲ့တော်သူမှာကောင်းဆောင်ဖြစ်ကြောင်းကိုခင်မောင်ကလေးပြောပြတဲ့ဖြစ်ဦးအောင်ဖေးတည်ပြီးဖြစ်ချေသည်ဦးအောင်ဖေကအကယ်၍ခင်မောင်လေးသဘောတူညီခဲ့ပါလေခင်မောင်လေးကိုထိုးလို့အတွက်စပယ်ရှယ်ဂျူဒီအထူးအလုပ်ဝတ္တရားနဲ့စေခိုင်းဖို့မင်းကြီးထံလျှောက်ထားပေးဖို့လဲတာဝန်ခံယူလေ၏ထိုးအကြံကိုကြားရတော့ကခင်မောင်လေးသည်တရနေ့ရမြစဉ်စားခွင့်ပြုပါမည်အကြောင်းနဲ့တောင်းပန်ပြီးလေဦးအောင်ဖေနေမှဆင်းလာခဲ့လေ၏ထိုညနေ၌ခင်မောင်လေးနှင့်ဖခင်ဦးကျော်တွန်းတို့သည်တနိုင်ကြော်ကြော်များဆွေးနွေးတိုင်ပင်ကြ၏နောက်ဆုံး၌ဦးကျော်တွန်းကလူဆိုးဆိုတဲ့ကောင်မျိုးဟာတနေ့မမိတနေ့မိမှာပါပဲကွယ်မင်းမဖမ်းရင်လေသူများဖမ်းမှာပါဒါကြောင့်မင်းမရာထူးလျှော့ချခြင်းခံရတဲ့အတွက်ဖမ်းပေးဖို့ငါတိုက်တွန်းတယ်သူကတစ်ချိန်လှုပ်ဖူးတဲ့ဂျေစုကိုမင်းကတစ်ချိန်လှုပ်ခြင်းအဖြစ်ဆက်ပြီးပြီလို့ငါတဘောရရင်ဖမ်းတာဖမ်းငါတဘောတူတယ်ကိုတစ်ချိန်လှုပ်ရင်သူ့ဆယ်ချိန်လှုပ်ရမယ်လို့ဆိုတယ်မဟုတ်လားဘေဘီမှန်တယ်သို့တော်လည်းသူကမင်းကိုဖမ်းခြင်းဟာကမတရားတစ်ဖြစ်ဖမ်းဆီးခြင်းကိုကွယ်မင်းကဖန်ဆီးရမှာကတရားတစ်ဖြစ်ဖန်ဆီးခြင်းဖြစ်တယ်။တချောင်းကလည်းမင်းမှပလိတ်ဖြစ်လေတော့ဖန်ဆီးဖို့ဝတရားကလည်းရှိပေတယ်။လှုပ်တာလှုပ်ဖန်းတာဖန်းငါတဘောတူရုံမကဘူးတိုက်တွန်းတယ်။နောက်တနေ့နိုင်ခင်မောင်ကလေးသည်ဦးအောင်ဖေထံစကားပြန်လျာခုနှစ်ရက်တပတ်တွင်ခင်မောင်ကလေးမှကိုပွင့်ဆိုင်တင်ကိုဖြူဖြက်ရန်အတွက်စပယ်ရှယ်ဂျူတီနဲ့ခန့်ထားဆီလုပ်ခြင်းခံရလေ၏။အခန်း20ခင်မောင်ကလေးသည်ထုံးရွှေအကူအညီကိုရယူရန်
ဦးဦးဖေးထမတောင်းခံပြီးနောက်ဆရာတပည့်နှယောက်တို့သည်ရန်ကုန်မြို့တွင်နှင့်စင်ကြေဘုံရများတွင်လူအသွာလာပြက်လက်ပါရှသောလမ်းများရှိနှားရိုင်အိမ်ဆိုင်ပုတ်ဆွဲကပ်ထားသောအိမ်ကြီးများကိုစေငါအောင်လိုက်လံရှာဖွေ၍စည်ရင်းကောက်ယူလေ၏ထို့နောက်တပည့်ထွန်းရွှေကိုမော်တော်ဆိုင်ကယ်နောက်၌တင်ပြီးလင်အိမ်တိုင်းစီလှည့်လည်၍အိမ်ဝင်းအတွင်း၌ကားဘင်းရအစ်လူချေရအစ်များကိုဝင်ရောက်ရှာဖွေလေ၏ထို့ပြင်ကာကွယ်ကြီးတောင်းယူတတ်သောကိုဝင်းဆိုင်အသင်း၏အလေးချင်းကိုကြားဖူးတီဖြစ်၍ခင်မောင်ကလေးသည်ကလာမြန်မာတရုတ်စသောပတ်စံဝါလာများ၏အိမ်သို့သွားရောက်ပြီးလင်စစ်စီမေးမြန်းခြင်းပြုလုပ်လေ၏အချို့ကမူပေးရဖူးဟန်ရှိတော်လဲမပေးရဘူးကြောင့်နဲ့ကွယ်ဝဲထွက်ဆို၍အချို့ကလည်းမပေးရဒီမှာအတန်ကြာပြီဖြစ်ကြောင်းနဲ့ထွက်ဆိုကြလေ၏ထွန်းရွှေစကားအရထိုညကမိန်းကလေးကိုကိုပွင့်ဆိုင်တင်းကတုတ်တင်လိုက်သည်ဟုယူဆဖွယ်ရှိသည့်ဖြင့်ကလကတန်းမှမိန်းမတယောက်ပြောက်သွားသည်ဆိုသောသတင်းကိုကြားတော်ခါတွင်ခင်မောင်ကလေးသည်ထိုရက်သို့သွားရောက်မေးမြန်းစုံစမ်းစစ်ဆေးလေ၏နောက်ဆုံး၌စာပေးရသည်ဆိုသောတငယ်တို့တန်အောင်ခြေရာခမ်းမင်းတင်နှင့်ခင်မောင်ကလေးသည်ထိုတငယ်ကိုတွေ့အောင်ရှာပြီးနောက်စုံစမ်းမေးမြန်းလေ၏ဆက်၆နှစ်သားခန့်ရှိကြောက်သွေးသမားဘောဂါသန္တာဘရှင်ကထွက်ဆိုဒီမှာထုံညနိုင်မိမိသည်ကွာစီလဖိတ်ဆန်တို့သွားမိဟုဘားကရာချောက်တို့ဆင်းလာခဲ့တော့ခါကားနှင့်ဆောင်နေတော်လူတယောက်ကမှတ်တမ်းဤထံစားတဆောင်အပေးခိုင်းသည့်ဖြင့်သွားပေးရဘူးကြောင့်ထိုလူမှာဥကောင်းတွင်မာဖလာကြီးပတ်စည်းထားသည့်ဖြင့်ကားထဲ၌မောင်းနေသောကြောင့်မျက်နှာကိုကောင်းကောင်းမမြင်ရကြောင်းယခုမြင်ရသော်လည်းမှန်မိမိမဟုတ်ကြောင်းအတန်အားဖြင့်အရွယ်ကိုခံမှန်းရမည်ဆိုသော30ခန့်ရှိမည်ထင်ကြောင်းအသားမှခပ်ပြူပြူဖြစ်ကြောင်းများနှင့်ထွက်ဆိုလေ၏ဤများလောက်နှင့်လုံလောက်သောတင်းလုံစားရသည်ဟုမဆိုနိုင်သေးချေသူရတွင်ခင်မောင်ကလေးဆရာတပည့်တို့သည်အိမ်လူကြီးများ၌ခြေရာခံသောလုပ်ကိုနှေးရှိသည်မျဆောင်ရွက်လည်းရှိကြလေ၏ကိုပွင့်ဆိုင်တင်သားများနဲ့မှပလိတ်လဝဲသို့ပါသွားသူနှစ်ယောက်တို့မှနံပါတ်1နှင့်နံပါတ်6တို့ဖြစ်ကြ၏ထိုသူညောင်တို့ဒီကမှတ်တမ်းဤကိုတုတ်တင်ရဲမဲကြခဲ့သောလူညောင်ပင်ဖြစ်ချေ၏မောင်ချစ်ခိုင်သည်အချုံ၌ရှိနေသောထိုလူညောင်ကိုအားပေးရန်လဲအလိုရှိ၏တို့ရတွင်ပလိတ်များသည်ထိုလူများနှင့်အဆက်အသွယ်ပြုလုပ်သောလူများတို့အားတင်ကားမကင်းရှိ၍ခြေရာခံလိုက်နေမည်ကိုလဲစိုးရင်ရ၏အချင်းတစ်ပါးနှစ်ယောက်နဲ့တယောက်မှာလူပြိုဖြစ်၍တယောက်မှာမကြမီတွင်ကအိမ်ထောင်ကျခဲ့သည့်ဖြင့်မရားချင်ရခဲ့သူဖြစ်၏မောင်ချစ်ခိုင်သည်မရဖြစ်သူထံစာတိုက်မှငွေတရာချက်ကိုပို့လိုက်ပြီးလင်အချင်းတမားနှစ်ယောက်လုံးအတွဲအကောင်းဆုံးသောဝိလုံများငှားရန်ခုခံစီမီဟုအချင်းထောင်တို့သွားရောက်ပြောဆိုစီဖို့ကိုလည်းစာဖြင့်ရေးသားမှထားလိုက်သည်မရဖြစ်သူသည်ငွေတရာချက်ရသည့်သောကြောင့်ဝမ်းမြောက်ခြင်းကျေးဇူးတင်ခြင်းဖြစ်၍စာတွင်မှားထားသည့်အတိုင်းအချင်းတမားများထံဝင်ရောက်ပြောဆိုလျာထိုလူညောက်တို့သည်မိမိတို့အပြစ်မထားဘဲဂတိတီလာပေသောဆရာကိုကျေးဇူးတင်လာသည်ဖြစ်၍ပလိတ်တို့ကမိများပင်ချင်းချောက်လှန့်ဖြက်စစ်စင်းမိများစီကမူနှုတ်ဆောက်စည်းကြလေကုန်၏။မောင်ချစ်ခိုင်သည်ရာဆွေးမှု၌နမဲကျော်စိုးသောဝိလုံကြီးတူထံစာတိုက်မှငွေ1000ချက်တင်ပို့လိုက်၍တရားခံနှစ်ယောက်၏အမှုကိုလိုက်ပါဆောင်ရွက်ပါမည်အကြောင်းမိမိမှာသူစင်းရဲများကိုတနာတတ်သူတယောက်ဖြစ်သောကြောင့်ဆွေမတော်မျိုးမတော်ပဲကူညီဆောက်ရှောက်တော်တဘောနှင့်ဝိလုံကြီးကိုငှားရမ်းပေးခြင်းဖြစ်ကြောင်းများနှင့်လည်းစာဖြင့်ရေးသားပေးလိုက်၏။မောင်ချစ်ခိုင်သည်ငွေများကိုဘကုမျိုးမှမပူပဲညောင်လေးပင်ပြွန်တန်းစာစသောမျိုးများမှတင်ဖို့ဒီဖြင့်စာများကိုလည်းမိမိ၏လက်ရည်ဖြင့်မဟုတ်ပဲလှမောင်၏လက်ရည်ဖြင့်ရေးသားရန်ခိုင်းစီလေးရှိ၏။ဝေလုံဒီငွေကိုလက်ခံရရှိတော်ခါတွင်မိသူကငှားရင်ဒီဟု၍ထောက်လန်းစုံစမ်းရန်လိုမရှိဘဲအချင်းတမားများနှင့်တွေ့ဆုံပြီးလင်၎င်းတို့အတွက်ခုခံဖို့သာလင်ပြင်ဆင်နေ၏ထိုအသောတွင်၌မောင်ချစ်ခိုင်သည်ဥလာဘော်၏ဇနီးတော်မြတ်ယင်အားရန်ကုန်မှတော်ကျင်ဝင်းတို့မိသားစုတစုကိုပကိုးရွှေမော်တော်ဖျားပွဲတော်ကြီးတို့လာရောက်ကြရန်ဖိတ်ကြားစေရာမောင်ချစ်ခိုင်ကိုကျေးဇူးပြုရန်အစင်သင့်ရှိတော်တော်များယင်သည်လဲတော်ကြီးဝင်းထံအတန်တန်စာဖြင့်ရေးသားမှထားလေ၏ဝင်းကြီးကတော်တဦးတယောက်ကလိုလိုချင်းချင်းခင်ခင်မင်းမင်းဖိတ်မှန်နကားပြုခြင်းကိုမြင်းဆန်ရခတ်သောဦးအောင်ဖေမိသားဖတာစုတို့သည်တကိုးလာပြည့်ပွဲတော်နှင့်တကြံခါတိုက်ဆင်သည့်ဖြင့်ရုံပင်ရက်ကြုံကြိုက်သည့်ဖြစ်သောကြောင့်ဦးလာဘော်တို့၏နေအိမ်တို့တညာအိမ်များလာရောက်တဲခိုနေထိုင်ကြလေ၏ရင်ကဲတို့တဲခိုနေထိုင်ခိုက်တွင်မောင်ချစ်ခိုင်သည်ကားဖ3ယောက်တို့နှင့်တွင်ဦးအောင်ဖေကိုအမှုထား၍ထိုလူကြီးကျင်းတ်စီလောက်အောင်အစွမ်းကိုကျဲခြင်းအဖြစ်၎င်း
မင်းတို့နှစ်ယောက်တို့မှလည်းညအိညာနဲ့အတူတကွနေထိုင်ခွင့်ရသဖြင့်ရင်းရင်းနီနီပူပူကက်ကက်နှူးနှက်ပြောဆိုခြင်းအဖြစ်ဒေါ်မြရင်ဒီဒေါ်ချင်ဝင်းကိုအတင်းတိုက်သွင်းခြင်းအဖြစ်မောင်ချစ်ခံ၏ကိစ္စမှာလွန်စွာခရီးပေါက်ရောက်ခဲ့လေ၏တို့ဖြစ်၍မိသားစုပြန်သွားကြပြီးနောက်လင်မြန်းနှစ်ယောက်တို့သည်တမီမိမိရီကိုပေညာဝိုင်း၍အတင်းညက်ကနားချဟောပြောလျက်ကမိမိရီမှာမလှဲ့သားမချောင်တာအောင်ရှိနေခဲ့ပြီလေမိဘအများကြီးစကားကိုနားထောင်ရန်ပြင်ညင်ပေးလိုက်ရလေ၏ထိုည၌ခင်မောင်လေးသည်ရှေးရခင်ကကဲ့သို့တီးမုံရန်မဟုတ်တော့ဘဲထိုနေ့တနေ့လုံးမိမိဆောင်ရွက်ခဲ့ပုံများကိုဦးအောင်ဖေနှင့်ဆွေးနွေးတိုင်ပင်ရန်လာရောက်လေ၏အလုတ်ခန့်တွင်၌နိုင်တဝက်ခမျဦးအောင်ဖေနှင့်စကားပြောဆိုခဲ့ပြီးနောက်ခင်မောင်ကလေးသည်ဦးအောင်ဖေအားနှုတ်ဆက်၍အိမ်တို့ပြန်ရန်ဆင်းလာခဲ့ရာလေကားရင်း၌စောင့်နေသောမိမိရင်နှင့်တွေ့ဆုံလေ၏ကိုကိုမောင်မိမိကြီးကိုကိုမောင်ယာထူးလျှော့ချခံရတဲ့နေ့ကစပြီးတနေ့မှကျမစားလို့မဝင်အိတ်လို့မပြောခဲ့ဘူးဆိုတာကိုကိုမောင်မသိပေဘူးနော်သူတပားအတွက်ကြောင့်ကိုခံရပေမဲ့ယခုလိုတနာကိယနာဖြစ်တဲ့လူများရှိသေးတယ်လို့ကြားရပြန်တော့ခံအားရှိပြန်တာပေါ့မိမိကြီးကိုကိုမောင်ကအင်မတန်ပေးတာပဲတကယ်ဆိုဒီပြင်လူကိုမပြောချင်ရှိပါစေုံတော့ကျမတယောက်ကိုချိန်ပြောရင်မင်းကြီးမတိုင်ဖို့ဖေဖေကိုကျမပြောနိုင်တယ်မဟုတ်ဘူးလားကိုကိုမောင်မှန်ပါတယ်မိမိကြီးကိုလည်းပြောမှဖြစ်လို့ပါမိမိကြီးကျမကတော့ကိုကိုမောင်ကိုအလုံးစုံယုံကြည်ပြီးပါတခုမြမကွယ်မဝက်ခဲ့တဲ့အတိုင်းကိုကိုမောင်ကလည်းကျမယုံကြည်တယ်လို့ကျမကိုယုံကြည်လိမ့်မယ်လို့ကိုစားမိခဲ့တဲ့မြတွေကျမမှားတော့တာပေါ့ကိုကိုမောင်တည်ခတ်နေပါပြီမိမိကြီးကိုမယုံမကြည်လို့မဟုတ်ရပါဘူးမိမိကြီးမပြောကောင်းတဲ့စကားမလို့ပါအဲ့ဒါကိုကျမမခံနိုင်တာပဲကျမကိုမပြောကောင်းတဲ့စကားရယ်လို့ခြံထားရတယ်ဆိုတာကိုကျမမခံနိုင်တာပဲကျမတဘောနဲ့နှိုင်းပြီးကျမကဖြစ်ကိုကိုမောင်မေးရင်ဘာတခုမှခြံထားမှာမဟုတ်လေတော့ကျမကိုမပြောဘဲခြံထားခြင်းဟာကျမချစ်တယ်လို့မချစ်ဘဲလို့ကျမစိတ်နာတာပဲစိတ်နာလို့လေလူကြီးများစကားကိုနားထောင်ဖို့ပြင်ညင်ပေးလိုက်တာပဲဘယ်လိုပြင်ညင်လဲမိမိကြီးပကိုးကကိုချစ်ခံကိုယူဖို့နားချနေတာကြာပြီကိုကိုမောင်အရင်ကတော့ကိုကိုမောင်ပြောကိုစောင့်ပြီးကျမကတနည်းလောက်စောင့်ဖို့ခွင့်ပန်ထားခဲ့တယ်အခုတော့ကိုကိုမောင်ကိုစိတ်နာပြီးနားထောင်ပါတော့မယ်လို့ဒီကနေ့ပဲပြင်ညင်ပေးလိုက်ပြီခင်မောင်ကလေးမှာမိမိရည်မျက်နာကိုမကြည့်ဘဲညှိုးငယ်တော်မျက်နာဖြင့်စိတ်စိတ်သာလင်ရက်နေလေ၏စကားအလာမရှိတဲ့နဲ့မိမိရည်ကဆက်လက်၍သို့တော့နီလန်းတစ်ခုရှိသေးတယ်ကိုကိုမောင်ကျမကပြင်ညင်ပေးပြီးဖြစ်တော့လေတသက်လုံးစကားမဖြတ်ခဲ့ဘူးပဲနဲ့ဒီတစ်ခါစကားပြက်ခံရပါတော့မယ်ကိုကိုမောင်ကဟိုညကဖြစ်ဖြစ်ကိုဟုတ်တိုင်းမှန်ရာယခုကျမကိုဖွင့်ပြောခဲ့လို့ရှိရင်ဒီကနေ့ညကိုကိုမောင်ခိုးလင်ဒီကနေ့ညကျမလိုက်ပါမယ်ကိုကိုမောင်ခင်မောင်ကလေးမှာအကြက်ကြလက်ရှိမိမိရီကိုလိုချင်ဒီမှာကပြောဖွယ်ရာမရှိချေတို့ရတွင်ရနိုင်ဖို့မှာခဲရင်လာတော့အရာနှစ်ခုကိုပြုရမည်ဖြစ်ချေပထမချက်၌ထိုနေ့ညကဖြစ်ဖြစ်ကိုဖွင့်ဟပြောဆိုရမည်ဟုဆိုထား၏ခင်မောင်ကလေးသည်ရင်းဖြက်ဖြက်ကိုယခင်ကကွယ်ဝဲ၍ထားခဲ့တော်လေယခုမှကိုးပွင့်ဆိုင်သင်္ကောင်းဆောင်ကိုပင်ဖန်းစည်းရန်တာဝန်ခံယူထားခဲ့သည်ဖြစ်သောကြောင့်ဟုတ်တိုင်းမှန်ရာဖွင့်ဟပြောဆိုခြင်းအဖြစ်အကြောင်းထူလာမည်မဟုတ်ဟုစူဖွေရာရှိချေ၏တို့ရတွင်ကိုးပွင့်ဆိုင်သင်္ကောင်းကိုမိမိကိုယ်တိုင်လိုက်လံဆောင်ထောက်ခဲ့သည်မှစ၍၎င်းတင်းသည်နောက်ထပ်ကျူးလွန်သောပြစ်မှုဟု၍မရှိသည်ဖြင့်လှစင်ကာကွယ်ခြင်းတောင်းခံခြင်းများကိုပင်ရက်ဆဲလိုက်ကြောင်းသိရှိရသည်ဖြစ်သောကြောင့်ထိုကောင်းဆောင်သည်နောင်တတရားရပြီလျှင်ဤမကောင်းသောလုပ်ကိုဆွံ့လွတ်ခြင်းဖြစ်ကောင်းဖြစ်ပေလိမ့်မည်ထိုအတိုင်းမှန်ခဲ့ပါလျှင်မိမိကမိသူမိဘဖြစ်သည်ဟုထုတ်ဖော်ပြောဆိုခြင်းအဖြစ်မိမိရည်ကဲ့သို့အရေးကြီးသူတယောက်ကထိုသူပေါ်၌အထင်မြင်သေးတဲ့ခြင်းဖြစ်စေရန်ခင်မောင်ကလေးလိုမရှိခဲ့ချေစင်စစ်မှခင်မောင်ကလေးသည်ကိုးပွင့်ဆိုင်ခေါင်းဆောင်ကိုဖမ်းဆီးရမည်ရန်လိုက်လံဆောင်ထောက်ခြင်း၌ပြစ်မှုဟောင်းထက်ပြစ်မှုသည့်ကျူးလွန်ရာတွင်ဒါလင်းလက်ဘူးလက်ချက်ဖမ်းဆီးဖို့ကြံရွယ်ခဲ့ခြင်းဖြစ်ချေသည်ဒုတိယချက်၌မိမိရီကခိုးရတို့လိုက်ပါမည်ဆိုစီကမူမိဘချင်းကြောင်းနေဖက်ဖြစ်ခြင်းကိုအားထား၍မိမိကိုယ်တိုင်မိဘစကားကိုကိစ္စကြီးငယ်မရွေးအခါခတ်သိမ်းနားထောင်လာခဲ့သောခင်မောင်ကလေးသည်မိမိယူမိမယားအား၎င်း၏မိဘစကားကိုစန့်ကျင်ဘက်ပြုရာတွင်ကူညီအားပေးပြုလိုသောစိတ်ဆန္ဒမရှိခဲ့ချေသို့ဖြစ်၍ထိုကြောင်းနှစ်ရက်ကိုမိမိရီနားလည်အောင်ရှင်းလင်းပြောပြပြီးနောက်ကျုပ်ကဖူးစာဆိုတဲ့စကားကိုကောင်းကောင်းကြီးယုံကြည်တဲ့လူကျောဖြစ်တဲ့အတွက်ဖူးစာမပါကြလို့အကြောင်းမစုံစည်းကြရပဲလွဲကြရပြီဟာကို
မိဘစကားတော်လန်တော်လဲအကြံအောင်မဲလို့မထင်ပါဘူးမိမိ။စုံစည်းဖို့ဖူးစာပါရင်လဲစုံစည်းလိုက်မယ်။ဖူးစာမပါရင်လဲဤဘဝဤမြတာပဲလို့ကိုယ်စိတ်ကိုယ်ကိုချိုးနိုင်ပြီးမိဘစကားကိုနားထောင်ခြင်းကအကောင်းဆုံးထင်ပါတယ်မိမိ။မိမိကြီးကမူဤလူကအလွန်ရှေးကြတော်လူတယောက်ပဲဟုမှတ်ယူလေ။ကိုကိုမောင်ပြိပက်ဘာကြောင့်ဝင်လုံးနေသလဲ။ဘယ်ဖက်နဲ့တော်သလဲမိမိ။ရှင်တော့သင်္ကန်းတော့တော်ဆုံးပဲလို့ကျမထင်တာပဲထုခဏနိုင်ဒေါ်ဂျီဝင်းအတန်ဖြစ်တမီးရေဟုခေါ်လိုက်တံကိုကြားတည်နေမိမိရည်ဒီခင်မောင်ကလေးအားနောက်ဆုံးချိန်နှုတ်ဆက်သက်သွားလေရာခင်မောင်ကလေးဒီဆိုင်ကယ်ကိုဆက်နှိုး၍ထွက်သွားလေ၏အခန်း23မောင်ချစ်ခိုင်ဒီတစ္ဆာရှိသောခေါင်းဆောင်တယောက်ဖြစ်သည့်လျောက်မိမိ၏တပည့်နှစ်ယောက်ကိုရုံးတော်၌စစ်ဆေးလျက်ရှိသည့်တွင်အာမခံရမှုတွင်မနေမနာကြိုးစားအားထုတ်ခဲ့၏လူဆိုးနှစ်ယောက်တို့မှာနမဲကျော်အတင်းသားများဖြစ်ကြသောကြောင့်အာမခံရဖို့လွန်စွာခင်းရင်လှတော်လဲငွေကိုရေလိုသုံးဆွဲနိုင်သောမောင်ချစ်ခံသည်ကျင်းငွေမြောင်များစွာအကုန်ကြခံခဲ့သည်ဖြစ်သောကြောင့်ငွေဆောင်လင်အောင်နိုင်သောလောကကြီးဖြစ်သည့်တိုင်အာမခံရခဲ့လေ၏အာမခံပေးရနိုင်လဲမောင်ချစ်ခံသည်ထိုလူများနှင့်မိမိတို့ဆက်သွယ်ချင်းရှိနေကြောင်းကိုလူမသိအောင်ကြံဆောင်ရခြင်းဖြစ်သောကြောင့်ကုန်တင်သည့်ထက်ကျင်းငွေပုံမကုန်ကြခဲ့၏ထိုလူနှစ်ယောက်တွင်3000ကျပ်တန်လူအာမခံ2ယောက်စီပေးရမည်ဖြစ်ရာ3000ကျပ်တန်လူ4ယောက်ကိုရှာဖွေရန်မတတ်နိုင်တော့ကြောင်းမောင်ချစ်ခံသည်ဝှစ်လုံတော်ရားနှင့်စီစဉ်ပြီးလင်ငွေသား12000ကျပ်ကိုတင်ထားလေ၏တပည့်များချုံမှလွတ်လာကြတော့ခါ၌လေမောင်ချစ်ခံသည်လှမောင်ကိုထိုလူနှစ်ယောက်နှင့်တွေ့ဆုံစေ၍၎င်းတို့ကထွက်ပြေးသိမ်းဆောင်လူခဲ့ပါလင်ဆရာဖြစ်သူကငွေ12000ကျပ်ကိုအဆုံးခံမည်ဖြစ်ကြောင်းနှင့်ပြောဆိုစေ၏လူနှစ်ယောက်တို့လည်းဤမြလောက်မိမိတို့အတွက်ဝါယမစိုက်ထုတ်တော်ဆရာကိုညာတာကြသည့်ပြင်အကယ်၍ထွက်ပြေးခဲ့ပါလင်လဲတသက်ပတ်လုံးလှုပ်အောင်ရှောင်တိန်နေတိုင်းဘူးခဲရင်လာတော့ကြောင်းထွက်ပြေးရန်လိုမရှိကြကြောင်းနဲ့စကားပြန်ကြားလိုက်ကြလေ၏မောင်ချစ်ခိုင်သည်အကောင်းဆုံးသောဝိလုံကိုငှားရန်ပေးရုံမြမကတရားသူကြီးကလုံးဝမလွတ်နိုင်စေကမူပြစ်ချက်ဟောင်းမရှိသူများဖြစ်သောကြောင့်ညာသားစွာအပြစ်ပေးစီရင်ဖို့အတွက်ကိုလည်းတရားသူကြီးအားငွေမြောက်များစွာလှတ်ထိုးသေး၏နောက်ဆုံး၌တရားသူကြီးသည်ထိုလူနှောက်တို့အားထောင်ဒဏ်နှစ်စီကြာခံစေရန်စီရင်ချက်ချမှတ်လျာမောင်ချစ်ခိုင်သည်ကြံရစ်တော်မရဖြစ်သူအားငွေ1000ကျပ်ထုတ်ပေးသည့်ပြင်ထောင်တွင်း၌ထိုလူနှောက်တို့ချောင်ချီစွာနေထိုင်ခွင့်ရမှုအတွက်ကိုလည်းကျင်းငွေမြောင်များအကုန်ကြခံ၍စီစဉ်ပေးလေ၏ထိုကိစ္စအားလုံးတို့၌မောင်ချစ်ခိုင်သည်မိမိကိုယ်ကိုဘယ်ခါမှမထင်ရှားစေဘဲအကြက်သေးများ၌သာလျှင်လှမောင်ကိုအသုံးပြုခဲ့၏အရေးကြီးသောစီမံချက်တစ်ခုမှာမောင်ချစ်ခိုင်သည်လှမောင်အားမိမိ၏နေအိမ်သို့တစ်ခါတစ်ခေါက်မြလာရောက်ခွင့်မပြုဘဲမိမိကလည်းလှမောင်၏နေအိမ်သို့တစ်ချိန်တစ်ခါမြကိုယ်တိုင်သွားရောက်ခြင်းမပြုခဲ့ဘူးချေထိုကဲ့သို့စီမံထားခြင်းမှာလှမောင်ကိုမယုံကြည်ရသောကြောင့်မဟုတ်မိမိနှင့်လှမောင်တို့၏အဆက်တွေကိုပလိတ်များဖြစ်စေအခြားသူများဖြစ်စေမသိမမြင်စီလိုသောကြောင့်များသာဖြစ်ချေသည်ကိုပွင့်ဆိုင်အတင်းသားတစ်ယောက်ဖြစ်သောနံပါတ်3ကိုတစ္ဆာဖောက်မှုကြောင့်တုတ်တင်လိုက်စဉ်ခါကမောင်ချစ်ခိုင်သည်မကြာမီတွင်လူတစ်ယောက်ရှာကြံထဲ့တွင်ခဲ့ရာယခုမှမူအတင်းကိုဖျက်သိမ်းရန်အချိန်နည်းပြီဖြစ်သောကြောင့်လူစားရှာရန်အကြံမရှိခဲ့ချေတနေ့တနိုင်မောင်ချစ်ခိုင်သည်မိမိနေအိမ်တွင်ဆိုဖာကြီးပေါ်တွင်စီစဉ်ခံစားမှုများနှင့်ဆေးတံကိုတစ်ချက်တစ်ချက်ဖွာရင်းခန္ဓာတိုင်းမြိုက်စွာခင်းချင်းပြင်ဆင်ထားသောအိမ်တောင်ပစ္စည်းများကိုကျေနပ်စွာကြည့်လေ။အော်လောကလောကတကယ်ငွေမျက်နှာလိုက်တဲ့လောကကြီးပဲနော်။ဟိုတုန်းကအလောက်ကရှာမရနိုင်လို့ရန်ကုန်မြို့ကြီးထဲမှာတဝဲလေလေနဲ့စားတော့ထမင်းဆိုင်တောက်တော့ရေဦးစင်ဆိုတာလိုအခြေမရှိအနေမရှိဖြစ်နေတုန်းကတော့အတိအသွေးလိုနှုတ်ဆက်မယ်လို့ရင်ရှောင်းတောင်တောင်ကွင်းတင်းတင်းများလှုပ်ပြီးသွားလိုက်ချေတရဲ့အခုတော့စီတင်ကားနဲ့အိမ်ပိုင်ရပိုင်နဲ့ပွဲစားကြီးဆိုတော့ဟိုကမောင်ချစ်ခိုင်ဒီကဥချစ်ခိုင်နဲ့ခေါ်ချင်ပြောချင်အတိလှုပ်ချင်တဲ့လူတွေပေါ်ပါပြီဗျာဘာပွဲစားလဲလို့တောင်မင်းများဖို့တတိမြတ်ကြဘူးဟိုတုန်းကလည်းဒီကောင်ပဲအခုလည်းဒီကောင်ပဲတကယ်ဆိုတော့ဟိုတုန်းကအကောင်ကတောင်အပြစ်တစုံတစ်ခုမှမပြုတ်ရဖူးတယ်လို့ယခုအကောင်ထက်ယူဖြောင့်တယ်လို့ဆိုရအောင်မေဒါပေမဲ့ဟိုတုန်းကအကောင်ကမျက်နှာမရှိဘူးအခုအကောင်ကမျက်နှာရှိတယ်ဒါဘာကြောင့်လဲဆိုတော့လောကကြီးကလူမရိပ်မိအောင်မာမာလိန်နိုင်တဲ့အကောင်ကိုလူလိန်မာခေါ်တဲ့လောကကြီးဟာကိုအော်အမေအမေယခုနေ့ကမြမိမိသားကြီးပွားနေတာကိုမြင်စမ်းစေချင်တယ်မိမိဟုညင်ညူပြီးနောက်မောင်ချစ်ခိုင်သည်အသက်50ခန့်ရှိမိမကြီးတယောက်ဤတပ်ပုံကြီးကိုညှိုးငယ်တော့မျက်နှာဖြင့်လှမ်းမော့၍ကြည့်လေ၏
၎င်းနောက်မောင်ချစ်ကန်သည်အိတ်ဆောင်ငွေစည်းရင်းမှတ်တမ်းစာအုပ်ကိုအင်းကြီးအိမ်မှထုတ်ကြည့်၍အခုတလို့ဟိုလူနှောက်အတွက်ကြောင့်ငွေတော်ကုန်သွားတယ်။သို့တော့သူတို့ရှာပေးပေးတဲ့ငွေကိုသူတို့ဖို့ကုန်ရတာညီဖို့မသင့်ပေဘူးလေ။သို့တော့ဒါကတော့ဟုတ်ပြီ။မိမိကြီးကိုတင်တောင်းဖို့အတွက်မှလက်ကျန်ငွေနဲ့လောက်ပါမလား။တွက်ကြည့်ဆင်ရအောင်မယ်။ဟုတ်တကူတည်းပြောပြီးလင်မောင်ချစ်ကန်သည်ခဲတံနဲ့ဆက်ကူယူ၍တွက်ချက်လေ။မိမိကြီးအားတင်တောင်းရန်မင်းကတော်ကြီးတော်မြတ်ရင်ထံဝန်ခံကတိထားခဲ့သောပစ္စည်းတန်ဖိုးစည်းရင်းမှာအောက်ပါတိုင်းဖြစ်၏။စိန်နကတ်တရံ3000ကျပ်စိန်လက်ကောက်တရံ3000ကျပ်စိန်ကျဲတီးတစုံ1500ကျပ်စိန်လေတုံသုံးမဟုတ်ဆွဲကြို3000ကျပ်စိန်လက်စွနှကွင်း2000ကျပ်စိန်ဘီ2000ကျပ်စိန်စတိုး900ကျပ်မင်္ဂလာဆောင်စိတ်1500ကျပ်စုစုပေါင်း16000ကျပ်ဗန်နိုက်လက်ကျန်ငွေ1000ကျပ်တို့ပြည့်၍မောင်ချစ်ကန်မှာမိမိရည်ကိစ္စအတွက်6000ကျပ်ခန့်လိုချေသေး၏။ကမ္ပဏီဖွဲ့စည်းရန်အတွက်ရှေးရာဝင်ထားကြသောငွေများမှာမိမိ၏နာမည်နှင့်စည်ရင်းသီးသန့်တွင်ထားလက်ရှိသည်တည်မှန်တော်လဲမောင်ချစ်ကန်သည်မိမိမပိုင်သောငွေကိုစွဲငင်ဖလှယ်ရန်အလိုမရှိချေ။မင်္ဂလာဆောင်ရမည့်ရက်မှာ25ရက်ခန့်သာလိုတော့သည်ဖြစ်သောကြောင့်တပည့်များကိုရှမ်းပြည်သို့လွှတ်ရန်အချိန်မရှိတော့ချေ။လက်ဝတ်လက်စားများကိုလည်းကြိုတင်၍လှုပ်နှက်ရန်လိုချေသေး၏။မောင်ချစ်ကန်သည်စေးတံကိုတစုံပြီးတစုံစေးထည့်တောက်ဖွာရင်းစိတ်ကူးနိုင်ဖြစ်ပေါ်လာသောအကျံတစ်ခုကိုနိုင်ဝက်ခတ်မြကြအောင်လှုပ်တဲ့မလှုပ်တဲ့ချင့်ချိန်ပြီးနောက်ဆုံးဖြတ်ပြီးတော့ခါတွင်စေးတံမှပြန်များကိုခါထုတ်လေ၏ထို့နောက်၎င်းကြံတိုင်းဆောင်ရွက်ရန်နီလန်းကိုအနုစိတ်၍စီစဉ်ရန်အတွက်စူပါကြီးပေါ်မှဆင်း၍စင်းချန်လျှောက်လေ၏မောင်ချစ်ခံ၏အချက်မှာရပန်နေကသတင်းစာတွင်မန္တလေးမြို့အောင်မြေသာဆန်ရက်ကွက်ရွှေမန်းဆက်ဆက်ပိုင်ရှင်တထေးဤသမီးနာထွင်သားပြုမင်္ဂလာအခမ်းအနားနှင့်ဆက်လင်းသောအကြံပင်ဖြစ်ချေ၏မောင်ချစ်ခံသည်မန္တလေးသို့တကြိမ်ရောက်ခဲ့ဘူး၍နာထွင်မင်္ဂလာပွဲတွင်သူတို့သမီး၌၎င်းနားရမင်္ဂလိများ၌၎င်းစိန်ထယ်လက်ဝက်လက်စားတို့ဖြင့်ညွန့်လောက်အောင်ဆင်ရင်ချေလေလေးရှိသောမန္တလေးထုံးစံကိုတွေ့မြင်ခဲ့ရသည်ဖြစ်သောကြောင့်ထိုအကြောင်းနှင့်ဆက်လင်၍အကြံစီပြုခဲ့ဘူးသည်ဖြစ်ရာအရေးကြုံသောယခုခါ၌စီစဉ်ပြီးအသင်ကဲ့သို့ရှိနေ၏တို့ဖြစ်၍စိတ်မြန်ကိုမြန်ရှိသောမောင်ချစ်ခင်သည်ဆုံးဖြတ်ပြီးနောက်15မိနစ်ခန့်အတွင်းရန်ကုန်ဘက်သို့ကားနှင့်ထွက်လာခဲ့လေ၏အခန်း24ခေမောင်ကလေးနှင့်ထွန်းရွှေတို့သည်နေ့စဉ်နဲ့မြဆောင်ရွက်လေးရှိသည့်ထုံးစံတိုင်းငားရန်ဆိုင်ပုတ်ဆွဲကပ်ထားသည့်အိမ်လွတ်ကြီးများသို့ခြေရာလိုက်၍ကောက်ကြစဉ်ဘရင်ခံအိမ်တော်မြောက်ဖက်ရှင်စောဘူးလမ်းရှိအိမ်လွတ်ကြီးတစ်ဆောင်၏ဝင်းတွင်း၌မတင်ကားဖွယ်ရာထိမ့်မတ်များတွေ့ကြရလေ၎င်းအိမ်ကြီး၌လူမနေသည်မှာတလကျော်နှစ်လခန့်များရှိပြီဖြစ်ပါလျက်အိမ်ရှိစင်ဝင်အောက်တွင်လက်ဆက်သောကားဘင်းရာတစ်ခုနှင့်လူခြေရာမြောက်များတို့ကိုတွေ့မြင်ကြရလေခင်မောင်ကလေးသည်ကိုပွေဆိုင်တင်သားများတို့စီဝေးဆဲတွင်ဖမ်းဆီးခြင်းတည်းပြစ်မှုတစ်စုံတစ်ခုကျူးလွန်သောအခါတွင်လက်ဘူးလက်ချက်ဖမ်းရကြံရွယ်ချက်ရှိသည့်ဖြစ်သောကြောင့်ထွန်းရွှေအားနေဝင်ချိန်တွင်အစာရိတ်ခါများနှင့်တကွာအိမ်ခေါင်မိုးပေါ်သို့တက်၍စောင့်နေစေ၏အတင်းသားများသည်ရပန်နေညကထိုအိမ်ကြီး၌အစီဝေးပြုလုပ်သောကြောင့်မှကားထင်ရှား၏အဘဲကြောင့်ဆိုတော့ခင်မောင်ကလေးတို့တွေ့ရှိရသောကားဘင်းရာနှင့်လူခြေရာများမှာအိမ်ငှားရန်ဝင်ရောက်ကြည့်ရှုသူတို့၏ကားဘင်းရာများဖြစ်ခဲ့ပါလေ။အိမ်ရှင်သိရမည်ဖြစ်ရာအိမ်ရှင်ကိုစုံစမ်းမေးမြန်းသောခါ၌အိမ်ငှားသူများလာသည်ဟုမသိရကြောင်းနှင့်ပြောဆိုသောကြောင့်ဖြစ်စေသည်။အကယ်၍ကိုပွင့်ဆိုင်သည်အစီဝေးဖြစ်ခဲ့ပါလင်လေ။၎င်းတို့တညတဲ့နှင့်ကိစ္စပြီးလင်လေပြီးစီးနိုင်လောက်ပေ၏။မိတို့ပင်ဖြစ်စေစောင့်နေချင်းသည်မလွန်နိုင်ဟုတော့တကိန်းဖြစ်ခင်မောင်ကလေးသည်ထုံးရွှေကိုအိမ်ခေါင်မိုးဘော်တို့တင်ထားခြင်းဖြစ်ချေသည်စင်စစ်မှာထိုနေ့နေ့လည်ချိန်၌မောင်ချစ်ခံနေလှမောင်တို့သည်ထိုညတွင်မိမိတို့အတင်းသားများစီဝေးရန်တွင်အိမ်လွတ်များလှည့်လည်စုံစမ်းကြရာတွင်ထိုအိမ်လွတ်ကြီးကိုမြင်သည့်ဖြစ်အိမ်ငှားလိုဟန်နှင့်ဝင်းတွင်တို့ဝင်၍အိမ်၏အခြေအနေကိုကြည့်ရှုကြခြင်းဖြစ်လေရာမောင်ချစ်ခံတို့ထွက်သွားပြီးသည့်နောက်တနာရီခန့်တွင်ခင်မောင်လေးတို့ထိုအိမ်သို့ရောက်လာကြခြင်းဖြစ်လေသည်ထိုည၌ထွန်းရွှေသည်ဘိုးအိမ်ကြီးများ၌ထဲ့သွင်းဆောက်လုပ်လေရှိသောကောင်းခင်မှန်ပေါင်းမှအောက်တို့ကြည့်ရှုရနေရာကိုရွေးချယ်ပြီးလင်အမိုးပေါ်၌လှဲဤကပေါင်မုံနှင့်မေသားများကိုစားလျက်ရှိလေ၏တကောင်ကျော်တစ်ဖြစ်သိစိတ်လာတော့ထိုရက်သည်တိုး၍သိစိတ်စွာရှိနေ၏ထွန်းရွှေမှာအိမ်နောက်ဘက်သို့ရှောစင်းသောအမိုးပေါ်တွင်ပလက်လန်ကအိလျက်မှန်ပေါက်ကိုဦးကောင်းဆိုင်ကစောင့်နေစဉ်အိမ်အောက်မှလက်နေထွက်လာတော့မီးရောင်ကိုမြင်ရလေ၏
抽卡抽血的万两毛干内亚平原基亚村文达米亚兰村的前面开亚普地带万块卡也来西加到阿丁西维国对面亚里勒高埃玛姆阿摩内江边没为了的皮头江阿丁达面带面标识的面骨冲水加开亚里阿西维 BC 的皮阿丁达面先到加比多卡村冲水的勒为阿朗结果的爷爷面家埃摩伯玛先拉开里曼德里姆奥米达森也水门色色半身无德是一路曼德吉玛台湾用了配一看呢阿龙的看那带面说看见变成他了被他忙了一三片的千千细节一来高阿路吉玛把三瓦拉掉一路片多长没有保持公主的是路吉路高湖的面配曼德高比他的带路高能带路边拉要加了一阿路丹的名拉上不会太面对阿布雷达多的咪咪罗也地没水面啊不会太没带米也把我们说个是个七十大比例阿燕月牙的面都身体了为了三面骨最高有面的不没差别没面的面的了表带我带特色有表阿燕家有为什么都累积的家满里面来阿苏瓦生皮切的这边拿出名了看那面对的肉的米的面那几条的米皮给把脸阿弟没水洗的面都以身体来为了三面阿龙的吐着给蚂蚁骨骼压转身影这么后背其中刚从等中月破他的家的皮压格里马面嘛应对慢慢的抬头要昂路面对月透了家压力那也没里面嘛嘞吐你的肚边皮切意十百五代是路内 ，every 的名的，公的几个罗名，十百个罗名，亚西个罗名，威龙个罗名，皮加多讲，圣经某某来是加呀，都罗的名鸟呢，哪样里要罗马嘞？圣都、水东里面个都，阿样的来嘞，这片片道表嘞 ，every 的都一来转，太内加里。爱的名的，满的来那卡片来是多，阿人外国几来，路边名一别龙江，大哈哈的娃娃是内加呀转。摩托卡的是啥样了吗？卡布曼面的彭古森呢？卢克尼奥多的偏了多了啥空心了？加比林这样的，对面的人呢？曼达边缘少年一绝，超要的曼达端头有气温柔了加里。来刚罗南那要的超龙有古森呢？是走马稳了月，曼达的古龙哥等勇敢签约了。马三都为么少年咯？马他呢？他的路比来没好，树下他们那些的人老单片，可是是熬夜表了呀。突然的个，奥萨丹巴拉多单片多讲，等那哥们绵羊老多路边嘞，三斤麦屏幕也没问价呗，讲到你来几年家里。等那那路鸟呢，都要的，阿宝娃来了讲，阿恰掉的，满大人那边的拍卖了讲，也问孙啥咯，哥喊木羊那些嘞，不来的阿龙哥，等那那听他声。江路来要多的，走路的明明呢，哪样样才能是呀？慢着来路，稳坐家里。门里面你都要加多卡，路里要多的，下一偶尔来，没有那么定论的面来查面呢。等挨骂了一了，为了三面股，进来里面说票有家里呀。门里面的路基面一面哪个，拦进来，人为说看你家里。抽个奶奶，但个呢，等那等的吃渣渣也别闹。满带一毛细，一包的包嘛，超浓油，超辣干茶多，来超拍出来鱼，卤素面啊，都要是清源茶钱。一夜我一夜三呢，不然得来顿太来许多，开忙里的。人呢连水干这么细呗，太阳嘛有点太热，卤素高上一，第二老的牛皮。干，这里看这老虎，眼睛刷飘来一。满带那边的盆来，等那那少年到拉毛里，阿宝娃的少年到毛切干呀，揽月记了呀。毛切干个，乌钢骨眼卡月表头讲，等那妙干他到那个恰他来意。托卡阿摩伯嘛少来许多不来面的，满带转到空身家园，露宿面也泥多，情感面表定的这边呢，毛切干的，谢手嘛刚带月脱皮了呀。特别苗嘞，闹妈来家园，那刚到闹妈，不来苗地嘞，手表伢来家里。看毛里个，妹妹特别苗啊，卢素苗个么别看呗，妹妹都个啥点别看，这么别破，马叉多嘞。不来掉的，阿潘看到没看到，年尾算那边嘛，有点特别大的毛去看过，让伢伢别来没了呀，毛去看嘛，这样这样呢，登上多嘞。都要转，老马改月巴拉多，老毛啊追逐皮马月，阿现在三六微信里多，搞不着头等米林，阿边上路走个毛呢嘞。
မင်းလေးများ၏လက်ဝဲလက်စားများကိုဖြုတ်ကြသောလူစုတယောက်မှမူပလိတ်များနှင့်ထွေးလုံးတက်ပုတ်လျက်ရှိကြ၏ထို့သူတို့သည်တစ္ဆာရှိသောတပည့်များဖြစ်ကြသည့်အတိုင်းဆရာကိုပလိတ်များမမိစေခြင်းကမန္တန်ပေါမစုယုံပိတ်ဆို့ခုခံလည်းရှိကြ၏လူစုလေးယောက်တို့မှာတနက်ကိုင်ဆောင်သူမပါဘဲလက်ချီတက်တက်ခုခံကြခြင်းဖြစ်သောကြောင့်ခင်မောင်လေးကလည်းတနက်ကိုအတုံးမပြုတ်စေဘဲလက်ရဖမ်းဆီးဖို့အမိန်ပေး၏မောင်ချစ်ခိုင်တို့၏ကားသည်ထွက်တော်မီစစဲအချိန်ယူလက်ရှိစဉ်လူစုလေးယောက်တို့သည်ပလိတ်များနှင့်ထွေးလုံးတက်ပုတ်နေရမှအချိန်မရတရရှိနေရသောကားစီတို့တဟုန်ထဲပြေးသွားကြ၍နှောက်မီးမှတချို့နှစ်ဘေးမှတချို့ခုန်တက်ကြလေ၏၎င်းတို့နဲ့တယောက်မှာချီချော်ကြသွား၍တယောက်မှာကားနောက်မီးပေါ်သို့ရောက်ပြီးမှဇွဲကောင်းသောပလိတ်တစ်ယောက်ကဆွဲထားလိုက်လျာကထို့နောက်၎င်းတို့မှာပလိတ်များလက်တွင်ကျန်နေရစ်ခဲ့လေ၏ထို့ကားပလိတ်များသည်မန်တန်ဤ၌ဆက်ရက်ထားသောကားများပေါ်သို့ခုန်တက်ပြီးနောက်လူစုများနောက်တို့လိုက်ရန်ဆက်နိုးကြလျာအားလုံးသောကားတို့မှာအပြင်ဆောင်လူစု၏လက်ချက်ကြောင့်ဘိန်းများပြားလဲရှိသည့်ဖြစ်ကိုစိတ်ပြတ်စွာနှင့်တွေ့မြင်ကြရလေ၏လူစိုးများ၏ကားမှမူထိုအချိန်ခါ၌လမ်းတောင်မှချိုးကွေ့သွားပြီဖြစ်သောကြောင့်နှောင်မီးကိုမျှမမြင်ကြရတော့ချေမန်တက်တွင်ဖြစ်ပြမှာရေးသားရာ၌အချိန်ကြာရှိသောလေစင်စစ်ဖြစ်ပြမှာမူအလွန်လှင်မြန်လာသည့်ဖြစ်သောကြောင့်ရှေးဦးစွာလူစိုးများဆက်ရောက်ထားဒီမှဆာ၍ထွက်သွားတော့ချိန်တို့တန်အောင်၅မိနစ်ထပ်ပူမိုး၍ကြာမည်မဟုတ်ချေခင်မောင်လေးသည်လက်ရဖမ်းဆီးမိသောလူစိုးနှစ်ယောက်ကိုပလိတ်များဝိုင်းရံစီလျက်ဌာနာသို့ပို့လိုက်လေ၏အခန်း25မောင်ချစ်ခိုင်နှင့်မိမိရီတို့ထိမ်းမြလက်ထက်ရင်ရက်သက်ထားသောနေ့မှာ1296ခုနှစ်ယုံလာဆန်9ရက်နေ့ဖြစ်လေရာခင်မောင်ချင်းနှင့်ခင်မောင်လေးတို့သွေးဆုံရန်ညောင်ပင်ကြီး၌ဓာတ်နှင့်ထိမ့်မှတ်ထားသောနေ့မှာလည်း1296ခုနှစ်ယုံလာဆန်9ရက်နေ့ပင်ဖြစ်ကြောင်းကိုဖတ်ရှုသူတို့မှတ်မိကောင်းမှတ်မိကြပါလိမ့်မည်ထိုနေ့နေဝင်ဒီနေ့တပြိုင်နက်ခင်မောင်လေးသည်ချင်းစုထားရဖြစ်သောလမ်းတောင်ညောင်ပင်ကြီးသို့တွားရောက်၍ဇင်းချံလျှောက်လည်ရှိလေ၏ခင်မောင်လေးစိတ်မှာအမျိုးမျိုးသောကြောင်းတို့ကြောင့်တုံလုံးချောက်ချားလည်းရှိကြ၏ရင်းခဲတို့တုံလုံးရသည့်အကြောင်းများနဲ့ငါးနှစ်တိတိကွဲကွာနေခဲ့ရသောအကိုနှင့်ပြန်လည်တွေ့ဆုံရမည့်ရင်းနှင့်ထိုညာ၌မိမိရီတို့လက်ထက်မင်္ဂလာဆောင်နှင်းမည့်ရည်တည်ကအကြီးကျယ်ဆုံးအလေးနက်ဆုံးဖြစ်ကြ၏ခင်မောင်လေးသည်နိုင်ကိုတချီချင်းနှင့်စင်းကြံလျှောက်နေ၍နိုင်တဝက်ခတ်မြကြတော့ခါတွင်ကားတစ်စီးသည်ဘောင်ဒရီလမ်းဘက်မှမောင်းနေလာ၍လမ်းတောင်း၌ရုတ်ရက်ထိုးဆိုင်ပြီးလင်ကားပေါ်မှလူတစ်ယောက်ခုန်ဆင်းလာ၍အနီးသို့ချဉ်ကပ်လေ၏သူရတွင်ထိုသူကခင်မောင်ကြီးမဟုတ်ချေအင်စပက်တော်မင်းဦးခင်မောင်လေးဟုတ်ပါစားခင်ဗျာဟုတ်ကဲ့ဌာနဦးခင်မောင်လေးပါပဲဒါဖြင့်ကားစီကိုတစ်စိမ့်လောက်ကြွပါခင်ဗျာခင်မောင်လေးဒီကားနီးတို့ချင်ကပ်မိတော့ကလူနှစ်ယောက်၏အလဲတွင်ခတ်မိမိထိုင်နေသောလူတစ်ယောက်ကိုမြင်သည်ဖြင့်အလိုလေကိုကိုကြီးပါကလားကျွန်တော်မှလာမလာနိုင်ပါမလားလို့ပူပန်နေမိပါတယ်ကိုကိုခိုးနေကဘယ်နေရာထိသွားသလဲပြဆမ်းမအောင်ကျွန်တော်ကမပြစ်ဖို့ပြောထားလဲနဲ့တည်မိုက်တဲ့ကောင်ကိုကိုဖြစ်မှဖြစ်ရလေကိုကိုစကားကြားရှိပြောဖို့အချိန်မရဘူးတက်ွယ်ကားပေါ်ခင်မောင်လေးဒီကားပေါ်တို့တက်လျာကားလေလန်ကက်စတာလမ်းပေါ်တို့မောင်းနေလေ၏လန်ခီနိုင်ညီကိုညောက်တို့ဒီတစိမ့်များပါလာသည့်အတွက်ကြောင့်စိတ်စိတ်သာလင်လိုက်ပါလာကြလေ၏လန်ကက်စတာလမ်းဦးအောင်ဖေးနေ၌ကမင်္ဂလာဆောင်သို့လာရောက်ကြသောအေဘရစ်တက်များသည်၄ရောက်တဝိုင်း၅ရောက်တဝိုင်းစသဖြင့်စကားအသီးသူပြောဆိုလည်းရှိကြ၏၎င်းတို့ပြောဆိုကြသောအကြောင်းအရာမှာမင်္ဂလာဆောင်တို့သားမပေါ်လာခြင်းသည်ဟုသောအကြောင်းအရာပင်ဖြစ်ချေသည်ဦးအောင်ဖေနှင့်ဒေါ်ကြည်ဝင်းတို့သည်မောင်ချစ်ခိုင်မှာအရေးအလွန်ကြီးသောကိစ္စတစ်ခုတော့ကြောင့်ခရီးလွန်လပ်ရှိနေသည့်ဖြစ်မင်္ဂလာဆောင်နှင်းရန်ကိစ္စကိုမိမိပင်မရှိတော့လဲဆက်လက်စီမံများစီမံထားကြဖို့ကြောင်းမိမိမှာထိုနှင်းရက်ကိုပြန်လာခဲ့မည်ကြောင်းနဲ့တန်ကြိုးရထားပြီဖြစ်ကြသည့်ပြင်မင်္ဂလာဆောင်နှင်းဖို့ကုန်ကြစရိတ်ငွေ1500ချက်ကိုလည်းဦးလာဘော်နှင့်ဒေါ်မြရင်တို့၏လက်မှတ်တစ်စင်ရနှက်ပြီဖြစ်ချေသည်ထိုကဲ့သို့ဇေယျငွေရရှိပြီးသည့်ပြင်ဖိတ်စာများကိုလည်းရိုက်နှိပ်ကမ်းလှမ်းပြီးဖြစ်ရှိသောကြောင့်ဦးအောင်ဖေတို့သည်သူတို့သားပင်မရောက်လာသေးသော်လည်းမောင်ချစ်ခိုင်၏ခြေနှက်နှင့်ဦးလာဘော်လင်များတို့ကိုယုံကြည်စိတ်ချသည့်ဖြစ်၍တစုံတရာမသင်္ကာချင်းနှောက်နှေးခြင်းမရှိဘဲစီမံမြဲတိုင်းစီမံကြလေ၏မောင်ချစ်ခိုင်ကတင်တောင်းရန်ကတိထားခဲ့သောပစ္စည်းများမရောက်လာသေးခြင်းကမှန်၏တို့ရတွင်ဦးအောင်ဖေကပစ္စည်းကိုအရေးမလုပ်သည့်ကြောင်ဒေါ်ကြည်ဝင်းကမောင်ချစ်ခိုင်ဆိုရင်ပြီးစီတော်ဟုတဘောထားသည့်ကြောင်းမိမိကြီးကလည်းခင်မောင်ကလေးနှင့်လွဲရတော်ဘဝ၌ပစ္စည်းပါရီဖြစ်စေမပါရီဖြစ်စေဂယုမဆိုင်သည့်ကြောင်းကြောင့်ပစ္စည်းများမရောက်သေးသည့်အတွက်နှောက်နေခြင်းမဖြစ်စေဘဲဆက်လက်စီမံကြခြင်းဖြစ်ချေသည်
新来土豆嘞，他都打马波拉这边新的开林，大文看片到乌拉波里面了吗？别家看了是这边，乌翁贝里面了吗嘞？面那么大了去，这些木瓜米多面东路悄悄还没是呗？印度的亚酸呢？阿看的看那段美丽的爱情面呢？是卡漂亮新的。艾布瑞达多马姆，美国杜加奥，帝都朗杜加朗新的嘞。别人来别人来互动没空过满大街的窟窿你要的个奶奶没面来是假意。偷看奶奶满大街些段毛豆干是啥要来源流尿多的大家流尿过高坡嘛对于吃辣比呢满大段都段来家里呀不然在阿龙都嘛暗暗定个爱来进来家里。闹得看奶毛切开毛切开互动地都是个等的满大街的窟窿安南家皮包到来。土卡文吉乌拉伯内明罗吉多面人多的，皮伊皮亚内出来家园，阿就将美面人毛切开泥土，清开家里呀。毛切开阿姆，先来表表切么表弟呗，秘密一个可开不打脸，表里应。闹得看来，明拉上看那段，喇叭等待说我先来许多秘密一的，因对嘛出来园，满大段都回来了呀。毛切开的秘密一个的路的段，看见变成他到内亚内，太随意。ပရိသတ်အလုံးတို့သည်မိတို့ပြုမိကိုနားမလည်နိုင်သေးပဲအံ့ဩတော်မျက်နှာထားများနဲ့ငေးလဲကြည့်နေကြစဉ်အသီးမုံများကိုလည်းရက်တန့်ထားတော်ကြောင်းမန်တက်တစ်ခုလုံးတိတ်ဆိတ်စွာရှိနေလေ၏မောင်ချစ်ခိုင်သည်ခင်မောင်ကလေးနှင့်လှမောင်တို့ကိုမိကမိမိရည်အနည်း၌ထိုင်လျက်အောက်ပါတိုင်းပြောဆိုလေ၏ကျွန်တော်စကားကြားရှိစွာမပြောနိုင်တဲ့တွင်အဖြစ်ပြက်ကိုအချင်းယုံပြီးပြောပြစီမင်းပရိသတ်ပေါင်းခင်ဗျာလူကြီးမင်းများကကျွန်တော်ကိုမောင်ချစ်ခိုင်းလို့သိနေကြတော့လေကျွန်တော်အမိရင်းကခင်မောင်ကြီးပါတယ်ခင်ဗျာပင်စင်ငိမ့်စားရေးပိုင်ဦးကျော်တွင်းရဲ့သားကြီးပါဟောဟူမှာထိုင်နေတာကျွန်တော်မွေးတပခင်ရင်းပါပဲဟောရကကျွန်တော်ညီရင်းခင်မောင်ကလေးပါခင်ဗျာထိုခဏ၌ပြိတ္တများလဲအုတ်အုတ်ကြက်ကြက်ဖြစ်သွားလေရာလှမောင်ကဆရာကြီးအချိန်မရှိတော့ဖြစ်ကိုသိသည်ဖြင့်တောင်းပန်ရာဤငိမ့်သက်တော်ကကျွန်တော်ဟာမိဘစကားကိုနားမထောင်နဲ့တားမိုက်တယောက်ပါခင်ဗျာဟောရကမိဘစကားကိုနားထောင်နဲ့တားလိုက်ပါပါကျွန်တော်တဘောကလောကမှာလူကြီးမိဘစကားကိုနားထောင်ခြင်းနားမထောင်ခြင်းဟာအရေးမကြီးဘူးလို့တဘောပိုက်ပြီးထင်သလိုမြင်သလိုကြီးပွားအောင်ကြံခင်းမိပါတယ်သို့သောဟိုးသနေ့ကတော့မှနောင်တကြီးရစေဖို့ဖြစ်လာခဲ့ပါတယ်ကျွန်တော်ဟာပွဲစားမောင်ချစ်ခိုင်ဖြစ်တဲ့ဝင်းမင်းသမီးကိုအကြံနီးအနုနီးနှစ်နီးလုံးနဲ့ကြံစီခဲ့ပါတယ်ရှေးဦးစွာကြံစီစင်ကတော့ကျွန်တော်ညီကချစ်ချစ်ဆုံးမနေတဲ့အကြောင်းကိုကျွန်တော်မသိရပါဘူးသို့တော့နောက်ကိုကျွန်တော်တည့်ရပြန်တော့အဲ့ဒီအမောင်မျိုးဟာအကြီးဆုံးသောအမောင်မျိုးဖြစ်တဲ့လျောက်ညီကိုမထောက်ညာပဲကျွန်တော်ဆက်လက်ပြီးကြံစီခဲ့မိပါတယ်ကျွန်တော်ကြံစီတဲ့အတိုင်းအထမြောက်တော့လဲကျွန်တော်ဟာမိမိရဲ့ဖူးစာရှင်မဟုတ်ပါဘူးခင်ဗျာဖူးစာရှင်အစ်စ်ကဟော်ရီကညီခင်မောင်ကလေးပါပဲပရိသတ်များသည်အိုးကြက်ကြက်ဖြစ်သွားပြန်ရာလှမောင်ကတောင်းပန်ရပြန်၏ထို့နောက်ဆက်လက်၍ဒီကနေ့ညမှာမိမိရင်းနဲ့ကျွန်တော်လက်ထက်ထိန်းများဖို့လူချင်းမင်းများကိုဖိတ်ကြားထားခြင်းမှန်ပါတယ်သို့သောကျွန်တော်မှတက်တန်းစီနေပါပြီနောက်ဆုံးချိန်ပြုပြင်ခြင်းပဲလို့တဘောထားပြီးမကောင်းမှုပြုခဲ့ရမှာကျွန်တော်မှတနတ်တန်ရာရခဲ့ပါပြီကိုပွင့်ဆိုင်အတင်းကောင်းဆောင်ဆိုတာကျွန်တော်ပါပဲခင်ဗျာပရိသတ်များသည်ရှိခါတဲ့ဆူဆူညံညံဖြစ်ရသွားရာလှမောင်ကတောင်းပန်ရပြန်၏ဆက်လက်၍ကျွန်တော်ပြောခဲ့တဲ့အတိုင်းဒီကတိညာမိမိရင်းနဲ့ကျွန်တော်လက်ထက်ထိန်းများဖို့လူကြီးမင်းများကိုဖိတ်ကြားခဲ့ရမှာကျွန်တော်ပြက်ကွက်တော်လဲမင်္ဂလာဆောင်မပြက်ကွက်ပါစေနဲ့ခင်ဗျာမိမိရီကိုကျွန်တော်လူဆိုးငချစ်ခိုင်ထက်ဖူးစာရှင်မှန်တဲ့တားလိမ့်မှခင်မောင်လေးနဲ့တဘောတူညီကြတာဖြစ်ပရိသတ်များကလက်ခုပ်တီးတော်မူကြပါခင်ဗျာမန်တက်တစ်ခုလုံးမှာလက်ခုပ်တံများဖြင့်တဖြောင်းဖြောင်းညံနေရှိလေ၏အတန်ရစေတော့ကမောင်ချစ်ခိုင်သူမဟုတ်ခင်မောင်ကြီးကဆက်လက်၍ပရိသတ်များကယခုကဲ့သို့တဘောတူညီကြောင်းထင်ရှားစွာဖော်ပြပြီးဖြစ်ခြင်းကြောင့်ကျွန်တော်တို့မွေးတပခင်နဲ့မိမိရည်မိခင်ဖခင်များကလည်းတဘောတူညီကြလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာထိုကဥကြော်တော်နဲ့ဦးအောင်ဖေဇနီးခင်မတို့ကတဘောတူညီကြောင်းနဲ့ဝန်ခံကြတည်တွင်ခင်မောင်ကြီးသည်မိမိညီအားကားထဲ၌မိမိကအသင့်ဆောင်လာခဲ့သောအဝတ်အစားများကိုဝတ်ဆင်စေရန်ဆေလွှတ်လိုက်လေ။ခင်မောင်ကလေးသည်ပစိုးရှည်၊အုတ်ပေါင်း၊ရင်ဖုံးအင်းကြီး၊စသည်တို့ဖြင့်တိုင်းမြိုက်စွာဝတ်ဆင်၍မန်တပ်သွင်းသို့ဝင်လာတော့ခါခင်မောင်ကြီးသည်ခင်မောင်ကလေးအားတရိုးသား၏နေရာ၌ထိုင်စေ၏။၎င်းနောက်မိမိရည်လက်နှင့်ခင်မောင်ကလေး၏လက်ကိုခင်မောင်ကြီးကိုယ်တိုင်ကမ်း၍တတ်ပြီးလေ
မိဘစကားနားထောင်냐ကတန်ပြားကြောက်ဆောင်ကျိုးတော်ပြောင်းဆိုတဲ့စကားတိုင်းမိဘစကားကိုနားထောင်ကြတဲ့အချင်းလင်းများဖြစ်ကြတယ်လျောက်အသက်တရားနှစ်ဆယ်ရှိ၍ကိုယ်စိတ်နှပြချမ်းသာဒုက္ခရကြပါစေကုန်သတည်း။ဟုတ်စုတောင်းပတ္ထနာပြုပြီးတင်တဲ့တပြန်နဲ့တောင်းထားတော့အားကိုလျှော့ချလိုက်တော့ခင်မောင်ကြီးမှာဘဝတပါးတို့ပြောင်းသွားကွယ်လွန်ရရှာလိမ့်သတည်း။ ဟုတ်ကဲ့ပါခင်ဗျာဒီညလေးမှာပဲဆရာကြီးရွှေဦးတောင်ရေးတာတဲ့လမ်းနှစ်တွဲဆိုတဲ့ဝတ္ထုကြီးပြီးဆုံးလို့သွားပါပြီခင်ဗျာနားဆင်ပေးသူရောက်စီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ